Ta so to ne pesiblu ba kasaywa blu podoma le mo doctor na rike I bene ba di ta khweta ya le ba ko tu bu ba ba le o do di ne to pesiblu ba kasaywa do ma le he di bwa ta mo ta le ki ko ki si khu ta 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 ba ka ta ba di kli sri khu ta do pesiblu ke kasaywa do ma ne lo aso to ga do ga tu di lo pesa ke se wa lo di pa ta ba do ba ka so ke se wa to ko ba ka sai shukri ta bo Lani lo ka sai shukriya ditke da ki ta ni lo ka sai shukriya dablu do mane lo paso ba si ko di mo pa khona do bu do we ti ta pha lo o lo seklo ni to ti ta pha mi ge lo di ni to lo da lu so swi pu ti ta pha mi ge khop lo po ta lo a pu a to ko ta do pa ta so ko ti ta pha de kata dito luta ba aku dapat sewa lu tuku bata wo ni ha nalogi kodi nogade mo kesaywa ta sugi a kalau bala le yo apa muko di nogade lu ni me bata sewa lu tuku bata le ko todo na ri ke si ko ni lo aso ko ne ye ka pha tho da li so sri to me wi do ba le ka ba chu ko pha o tho bata buta ba ta blo nya I le pa pu de mu tu pho ni lo li wi sha ya sa do lu si ta support si ta age di I ye da yo na ka sai I yi hi kha na su thwe do si la na li ta de ge ye ma so li na li Khiba thu ba kwe mu ya ta bu social sound su ba kin mu ko do no mani lo lo tna nya na pu ni pwa pe mi ba mu khu ku bu ka chwa pwe da ta ta ba ta su phe ko su ba kin mu ko do no mani lo pu to do na ke phe mu tho ma thon na lo ko tho to ta ba hello do ba love ta ba kho che kha ta de le ta gi ba lo su ba si ko se pok ha ta ba lo ba sa ko ma so ba si ko ni ki do su ba si ko ta ko so lo ko to tho ti pha mi wi ta thu pha ti pha mi wi lo ta tu ta sa ti pha mi wi lo su ba si ko ba lo di da mi wi ba lo po se pok ha ti pha mi wi ba lo lu ni ba ta wo ti pha mi wi su ba lo he but ko ba ko ya lo ta lo phe mi wi lo Facebook live stream YouTube ko di no ade ni ki lo ku khina do lu tho a lo fta so ko to pta ra ta ke ti pha su ni su bu lo pa amen dablu do mane lo pesiblu ba ke pu de mu lo utho ne pa pata buddha ba ta blo nya I la ta chu ka pha ni lo ke I ba la ka pha tho ne ba li so sri la ta ka so ni mi we da pu de mu Victoria sin ni lo Pukapa dugana lisa suito di tak sokewe tu Philippi isadu lui support sita Philippi isadu lui support sita Himaja khela tela bala du suto yigi ba jaga pulo dablu do mane lo ke lo pwe yo bo mu ke lo ne ba ka ta wi si tho bro ko sa yo le li tha ta wi no gi de ka ya kho si to li tha ta wi no gi ti kho da phe de ka ya kho si to mu ata e o da ta se do ko ra bi ti ba ka ta wi ko se de da ba ko ba se ko de ba ko ba na ti de pha le ke he da so ba lo da tu ta se ni lo
W domani lo possible ba ke ko bana yo pa mu te pha ko di no ga de la ta usi top tra ya ko da pu la stra pa la ta din ni lo tin nya e pa la ko tu ko ba la ka sa klu ka cha ta me ta to ni me da pa ta sa ta pu tra la me da pu tra hi ta ni lo ke pe lo ke da so to la su pu lo la pu pu ni lo ta la ko mo ba yu la ta thok de ki ta mu o to la ho ko khle do ta ba ta la pa nyo de ki so ke ta possible ke sa yan do ma lo ta ni nya i sa su i pa mu do he di pwa ta khwe lo ba ko le ta do o lo ba ko sa tho ba mu ni do o do ta ka di ba lo ba ko mu do ma the ko ba ta di sa yo ata to o do pwe te de pha la tani nya i ta o mu ta le kho plo ta ga lo plo ta ga lo patan no da we khu do a lo lo pa ba sip lu sa yo ni lo ka sa klu tha ta me ta to la to lo pwa do ata ma ri de pha ni mo na tu da ta pin no to mi de ge tani ai ka sa yo ata ma ri la o lo pho ko ka sa yo ata ma ri la ka te ka to ni pwa ta a ri ka te te de pha i tani nya i a lo o we da
lo pagaba tino to butubo yu khoni lo taniya I kasayo aklu tha tamita to makala pana hu o phe li Philippi sado lui sabo de si thani yenna la pwe tu bo ta sa de pha mi ge pwe tu khita po wa de pha mi ge pwe la po la mi tu pwa to ka to mi ge do pwe da pho si de pha mi ge ko di no ga de yenna la paru o ba lo ti lo se lo ta phle phu da le to u te ba ni yenna lo paru o ba lo ti lo se Yamara kele te la poala adu suto yugi bataga pulo. Teninya I tagi la baga malu ko tagi la baga od ko lo batane tame tala aba meda tagi te plo lo tagi ko do te plo lo la mi wena riba ni lo riba Bami tele peyok lo ni kami wena wo no ye cha we san long pa demi le po ya di ni ba no demi le po phui po lo phui nyo po pa le pa ta o mu le pa le kho plu o le de ni ba me ye tele de thai ni me da ta gi ta ba le pwa ta ga ba o do agi ba le ka sa ya he o do da we le ka sa ya he o ni loအခုတော့ယတိနော်ထော်ကြီးပတရာအောင်တင်အတာကတူဖို့တဘောလက်တဲဝဲတာဒါလည်းနာတရာအောင်တင်တဲဝဲတာဆိုတာထုတ်မှထွက်တာမထုတ်ရင်မထွက်ဘူးမထုတ်ရင်နဲ့တစ်သက်လုံးနေတဲ့သူဖြစ်သွားတတ်တယ်ဆိုတော့တနည်းအားဖြင့်ကစားရဟေရပွားတာကြီးတာပါလဘကမှုတော့လက်ခေါဖလို့တမင်လက်ခိကတို့ခီစီခုနီအောပါလက်တကတော်တာဝဲတကတော်တာဝဲအောလက်တဆက်ကဖို့အောလက်တနာရီဖို့အောလက်ပခေါ်ကားတကားဖို့အောနေတနည်းကစားရဟေရပွားတာကြီးတာပါလဘကမှုတော့ဘကလက်ခေါဖလို့ဘကမှုလာပါဖလာတော့ကစားရအလာကဖို့အောနေလောဒါကိနေတနည်းဝဲပစိတ်ချတာကစားရကမာတာလောမေပွဲတီတဖာနဲ့ပို့တာလဘလို့ဆေပို့ပခေါ်လကစားရကမာတာတာဂီတာပါလကစားရဟေအပွားပတေတော့သူ့ပါပစင်းတော့လဘလို့ပမူလာတာစုပကစားရအိုနေရေရတကိုင်းတာဆုကမော်ဒူနဲ့တမေတာလအလပွဲဒီပါမေတခေါ်ဒီကစားရဟေပွားတာဂီတာပါဒီကစားရလူစုတော်ပတအဂီဘာပနောခိုဂီဘာတုန်နေလာတခေါပါနေပကမာတကုတာတော့ကစားရပကလေတကုတာတော့ကစားရပကမူလာဝဲတာအလာကဘောကိုဖလားတော်ပကမူလာအတာတာခုကစောတာဖိတာမအပူနေတခေါပါနေပကဘာထုတော်ကောပဂီပဘာပထုတော်အာကြီးအဝမိတနေမိတသေးပါသာသနာကြီးတော့ဖဲအသေးတော်ဘွားဤနေပကဘာထုထော်နေနေဝဲတာဒါကြီးတခါလဲစုံမို့တော့သို့လို့ရဘာမနုခတာလဲနေဖဲတော့ပုကွေဘလဲမာတကိုတာလို့တိတအချောလက်တာတူတော်ဘောတော့ဒါဖြစ်ကိုမတ်ကိုတာဘူးနေလာတခုလက်တာနူတာတော်တော်စတော့ဒါဒူတာတော်နေစတော့လဲမူလူနီတော့မူသနီတော့တနည်းနေပမာတကိုတာဖဲနေပတရန်တို့အနောကစားနာဝဲဆို head to တော့အဝဲဟိတစတော့ပွားကမ်စေကနေဒါဒူတာကစားတော့လောပကနုလောစုတန်ဒူတာလောအခုတန်နေတနည်းပကထိတ်ပါတော့မာနီစုတစေဖဲနေတော့တနည်းပမာတာတော့ဘဟိမလိုပတာကမ်စေကရူပကနုလောစုတန်ဒူတာလောအခုတန်နေဘဟဲတူလဲမှာတဟာညာတနိညာနေပကမဆူဆူပကမတကိုလေဂီလဘာပကထူထောပကီဘဘာတော့ပကမတကိုတူလာအဝီအနေနေ
ပမာတကုလောပမာတကုလောဒါထုတော်တာကြီးတာပါတော့ပြီးမှတယ်လအဖူနေပမာတာဘာတယ်လဝီဝဲတာဝီပပနေလောဝီပါသတနာကေတော့ပကတယ်လတမီတာခဲလေခဲစေဝီဖဲကရဝီဝဲနေဝီဝဲခဲလေခဲစေနေလောအခုတော့ဒီနေရာအေးဒါထုတော်တာကြီးတာပါဒါထုတော်ပကြီးပပနေမေတာလအရစ်တို့လောတပါနာတဲ့ကစားရွာအကြီးပါရီပနာကစားရွာအကြီးပါပခိတာဂီတာပါလေကစားရွာတော့ပစိနောအခုလပလော်ဒီနေအစက်တပြေပါပကဘာမာတကုတာတော့ကစားရွာလောစားရွာအတာတို့သေးပါကလော်တော့ပွဲတော်ကောနေလောအခုတော့ဒီနေရာပကမာလို့တကုဒါကြီးဖို့ထဲတာခီဘောလောဒါကြီးဖို့ထဲတာခီဘောလောတဲ့တော့ဘောနေဒါလောနကပါပါတီတဖာကောနေထုတော်နဂီနပါခိဘောတဘောနေတာလနကဆူအောလနတာအမှုဆုညာအောနေထုတော်ကောနဂီနပါစေဇောခိဒိုခိစီခုနီလကဆန်ယွာကတေကတော်တော်ဟင်းနေတာပွားပကလေခေါပလောအောနေတနေညာအေယင်နာလပိုတော့တာဂီတာပါလကဆန်ယဟေပွားပိုတော့တာဂီတာပါအတော့တေတဖာလကဆန်ယဟေပွားဘာမနုခုတလည်းနေတနေညပထမေဖွာလမူလာတာလတာအကဘာပမူလာတာစုကဆာရွာအိုခုလောဝိဇာယလူစီတစီတနေတဲမေမေပွာလအမူလာတာလဲရွာနေအဂိဘာကဆုထောအဂိအဘာကဆုထောတဲ့တနေညပထမေဖွာတေတဖာလမူလာတာလတာအကဘာပတမူလာနေမေတာလိုစုပကဆာရွာအိုနေလောအခုတော့တနေညအေးကဆာရွာဟေပွားတိုင်တာပါလီကဆာရွာကမာတကုထာတော့ပွာလောလပဝဲတခေါပန်နေတနည်းအားဤဘကဘာချွတ်တော်ပဂီပပလောနေမေဒါတာလူတင်တော်ထောကိုလိုပတလောအခုတော့ဘကကွာကေတာရီတက်တော့လဲမေဝဒတာလနကဘာပါတီတဖာအောနေချွတ်တော်နဂီနပါလီမတဲ့ဆရစီခွီလီမတဲ့ဆရစီခွီဆဝတ်စီခုဒလကစီခီဘယ်နဲ့ပမိကွာနေပကတိပါတာရေဘုဒခါလောဘာခါတော့ပွာရဂါအတိကွာဝဲတာကစားခရစ်တဲ့တာတော့ကွာပွာရဂါဟဲဆူရောစီပါအော်တရာလောအဂေဒီတိုယကိုအိုတော့တာမှုအထူးယတော့ယပါမာတာရေမနုတမီလေတော့စီမအော်ဘာမနုနကိုရလောပွာအဂေလေပွာအဂေတိုဘာအိုတဲ့ရွာတကာကိုလောဘာသာတော့တာမေမိုလင်းနုမနတဆုတာမှုအပူတော့တွန်နေပိခာတာမလို့တပါတကေဖနေနေစီဝဲတာအိုးတာမလို့တေတပါဖဲလေရနောစစ်စီလီလီရတွန်နေပိခာအောနော်အဲ့တော့တဲရလဲတာမလို့တေတပါယတိညာလောတီလောဆဲလောတော့ဖနေနေတဲနာတော့ဖို့တာခွားတကနေစီပါအော်တာနေတပါကဲလေရတွန်နေလေရဖို့တာခွားချော်လီလီနေလောယတလက်တပွဲတိပါလမနုတမီလေယတနောဖိခတာမလို့တွေပါခဲလေခဲစေလောယတလက်တပွဲမှာတော့မနုတမီလေတာလိုမနုအိုတော့ရတိလေတာလိုမနုအိုတာဘယ်နေကစားစီပါအောတော့ယေရှုစီပါအောနတမီအိုလနကလတော့ပွဲတော့လေစားလောကွေနဆုလောခုံခုတော့ဟီတာလပွားဖို့ဖို့ရဖို့တကေတော့နကိုအိုတော့နတာလူတို့ပွေးတို့လောမုခုလောတော့ဟဲ့ပူရခိတကေဆာလောကွေနတာလူတို့ပွေးတို့တေတဖာဟဲ့ပူရခိဝါရကလောအတုကွာဝဲတာကစားခရစ်တမိုလောဘာခါတော့တာမှုထူယောကေကိုအိုတော့တာမှုထူယောတာအိုတော့ခဲလေခဲစလောပွေလောဘာသာတာတိုတော့နေမိထဲတခါလမ်းမျိုးဝဲတာတာမှုထူယောကဘာမာတာမျိုးလေတီးကွာဝဲတာဖဲလောဝဲတာမနီဝဲတာဒါစစ်ဆကတော့နေတနည်းညာဤခါအတာနေလောဘာမလို့ခိုးတာလေတဲတော့ထုထော်ဝဲတာအကြီးအပါလောကစောတလဲအတာအုံမူစုတာစုတာရေပါတာစုတာရေနကစောတလဲနတာအုံမူကိုနေနမထုထော်ကောနဂီနမဘူးနေနမိတထုထော်နဂီနမကိုနေတာစောတလဲအိုထော်ကတေးဟာစောဘွားတကိုင်းနေတဲတော့ထုထော်အကြီးအပါလောကဂီထော်ကိုပါဆိုတာတာ
le atau mu pu lo mi de ko ta le ka ba party we ni ta party we ba do so we do ba mi kwa ko ta ke to ka phe li lu ka sa do li lu ka de siki sa pu de si ta du la ki si ta ba ni ba ke chi ma de siki ba sa pu de si ta du la ki si ta ba ni ba ke chi ma do ta ke de ka i ba na hu o do pa ti nya o do pa tra mu ti de pa lu ti no tho pwa de blo ba de blo ni lo do ba mi kwa la sa tho phe de si ta wa no do pwa la pwa wa mu a kla ta ga si ba tra ma lo ya ma lo la ya do pu ti to a ka no pha ni ya la ta ni ta sa ti ki do we na si we na so mi ma ta pa ya la pwa si nyo ta mi ki pwa no pha ta sa mi ki lo tu pho ko de ga le do si ba pwa ta pha ta pi ta ko khe le ni do tu ta do ha sweat ki a ge di pwa ka nyo a ta mu de mi ba a su lo ko ko a ka le ni ba ta pi ta ko ti de pha pa ti khe le khe se do tu ta do ha sweat ba ba pa ti de ni ya yi ta pi ko ti de pha le ba ta mu pu do tu ta do ha sweat do phe ne ni le si khu do pha la ba mi kwa ne te da pwa a thu do de ga a ho ko ta tho a ma do su ku mo we le a ta do si we da ye ga ma di le a ge di i ye ta tu ta ta ni de ye ga phu a lo to ma do si we da ye ga ma di i ye ga kho lo ku ye pho do ye ga ma do tho ki o do ye ga ga phu ye ta tu ta ta do ye ta phu ta li ke le phe ni lo do ye ga si ma ye ta ta na ta phu ta li a ke le o pa li la a ni a la go li o bui do o ta do mu la ta de ke ba sa do yo si ba o pho ha go pho ke me na i ta ke khi ki na ta la na lo tu nu su ta phu ta li la na ke to pa ni ke le ma ta de ga a ta le pwa la a pa phu ta la a go da we do su lo ko ko to ba do ywa ba ni me ma ta di ne to lo ti ni nya i bwe ti de pha ta ge to no ne ba ba pa ti wa ba ba pa ti ki do ki si khu ni ba ke le ta ka sa ywa lu ne ki he ka du su tho bu ki ba ba tho mo de bo yu ko lo ki pwa ta gi ta ma tho mo de bo yu ko lo le pu de ka pa le pa de kho pa ni ti ni nya i ba mi ta thu to ko bu ki ba ba le ba ke le ku ta no ka sa ywa ni ti ni nya pa ta o mu ka sa ko pwa di le ka sa ka pa pa no pa mi di le di pwa de ga i lo a pwa ha wo phu a mi te me pwa ma ta le ti ni nya ka sa ywa le ba ka ma ta ku ta no o ni ba ka ba thu to ko bu ki ba ba ka ba thei the ba ni lo phe lo pa ma lu ta le ka sa ju da ta mi ta to chu kha ni pa monitor tho bu ni lu ti no tho kwa ba le pa ba ywa le mu na ko mu na ta ba mi wi ni ho da lu ti no tho ki kwa thei the ba le ta bu ta ba do thei the ba le morning walk don't pray a thei te wa tho bu lo ko na de lo thei the ba le morning walk don't pray thei the ba le ta bu ta ba a de khai ni lu ti no tani nya i pwe ti de pha pa ka ba thei the ba ba mi de thei the ba ko ni tani nya ki do ki si khu ni se ko ka lo ga di nyo nu lo ka lo ga di ki do ki si ya ki si lu ki si ta mi ra nyo nu ta ma ta lo ba sa tin ni ta la i ba mi thei the ba ko ni tani nya ta so de le ka ma ta ka pwa ka te lo ni pa ta ma a lo to ba di tai phu to si ba pwa tu lo ri ba no a so ra thok ma thwat da a ma thok be ni lo shin ne ja la ro ပြောညံ့တဲ့သူတွေဖြစ်သွားတတ်တယ်ဆိုတော့ပါတုပါတလက်ပထောင်မှုပုနေတကယ်ခိမောတဘောတော့ကတဲ့ဘောနော်ဒါလည်းနကဆုအောခီရိုခီစီခုနီပါဒနော်တဲ့တာခီရိုခီစီခုနီလူအမူလာတာအမူအကေလောကိုမူလာတာအမူလာအကေဝါဘွာအားကဥရောတာတူဘွာအားကဥရောတာပါလောတာဘွာအားကဥရောတာဆုကမဘွာအားကဥရောဖော့တအကလူကလူမျိုးလက်ကလေးတာလက်ခီရိုခီစီခုနီပုနေလောဘာသာတနေရည်နဂလဲတာလေခီရိုခီစီခုတော့တောင်မှုဆုညာနေပကဘာဆိုဝဲတာတာဂီတာဝါတိတပါလဘတောင်မှုဘူး
แต่ละนักสู้อ๋อก่อนนี่ตอนนี้ไอ้ทุตก็นึกในบ้าทุตก็นึกในบ้าอภิกุยตโตขี้โตเฮมาลูกสาวดูท่าตาเมตาดอกนาหูบาตาตัวรู้ดีหรือเปล่าว่าการรู้ติญญามาอยู่นอกสารไอ้มานิตาอิตาบาอามาภาษาตะนาเกโรตะขอบานิสุกโมยมานิตาอิตาบารุเมลีภาษายมีตะทุตก็ยกิยบาแล้วตาตากุศลตาพิตามานี่ก็มีดาตาโอมูละอนาหูดารอวีลอตาโอมูละอนาหูดารอวีลอนาหูดอเมเลเซทอเพเลรู้ติญญาบานาหูดอวีลอအခုတော့ဒီတင်တော်ကေလာအပုကွေတလာဒီဇင်ဘာတော့တလာနေဝခေါ်တမှုသူဘောနေယဒူတာအောင်စားတော့လားဘောတူလဲတစီခိနေဒါတခိုင်းနေမိတာအိုဒါပခိနေတာဂိတာဝါလာပကတဲလာပခုပနာတေတပါစားတော့လားပတရန်တူတော့တင်ညာလဲပခုပနာတနော်နေအိုတော့တာဒူတာအောဒါချူဖာပကတဲလဲတမှုသူရေတတော်ကြီးရတော်ကြီးတတော်ကြီးလာဝဲတိတာအမှုတော့ပကွာတော့ပမာနေတိုင်တာပါရိန်တော်ဆန်းစစ်ကမိတာရပကတဲ့လေစတော်မာတော့မကွာလို့တော့သစီတမှုချူတမေရုတမေကဆောတာလအကောပါမိတာတာတခါလမေပတနီလာစာဒီအခုတတင်ညာပါပမာအောနေတော့ပမာအောဘာလောဘာစာဆောတော့လို့ယထာတောနေဟိုဒါခိခါလို့တခါနေတမ်နုလဲနေရလူတာအော်တမှုချူနေဒီတော့ပတဆာတေတဖာခီစီတတော်နေအဝဲတေတဖာကဘာတာဝစီတော်ဘရကဆန်ယွာနေတာကဲလကလေအတာအဂေအဝတော့တမေလပွားကညောကစီတော်ဘရပကတဲ့လေတာရတာလေတခါယောပါကဆာယွာကတာခုလက်ချီပါဝဲအဖိုးအလီတူဘောတဆာတေတဖာလက်တာစီတော်ဘရမလာကပေါ်လသူလက်တာနော့ပလအယတာတူဝဲတာတခါခိခါတခါနေတော့ရတူပါလာအတော်လူစီတာဘူတာဘာမောလာပကတဲလဆာတော့လာမရှာနော်လာအတော်လူစီဦးမောပတာတဘခရီးဆက်တဲ့သူတို့ကေအတော်လူစီတာဘူတာဘာနေနော်ကောပကတဲလအတော်လူစီတော့နွေဆော့ဆွေတမှုသူအရတူပါလေရကဒူတာအောတော့လေရဒူတာအောနေဒါလောဆောမာတာတော့ရအာမလောရတဲ့အားလပါဒါလောဆောမာတာတော့အာမပမိအဲ့တော့တင်ညာဒါလောဆောမာတာပမိအဲ့တော့တင်ညာဒါလောလတေတဖာကမအတလေပတာအိုမူနေဒါဒူတာအော်တော့ဒါထုကဖာနေဝဲမေတာတခါလအဂိကတလေခဲဆိုနေဘွားတာတခုတာခုလောဆိုပကတဲ့လေဝတာပိုတာဆိုရီတော့ဒါလကဆာယောအဲ့တော့သူနာအဲ့တော့ဘောနာအဲ့တော့ကတိုးတာနာတေတဖာကစားဒုချီနာဒုကစားတင်းနာလေပွားတကမိတမီဘာတော့တာတခါခါဒါလေခေါပလို့တခါခါလေဒါဒူတာအောဒါအထုကဖာခုနေလောရေရလူယမတာဒါဒူတာအောလောမိမိတာထုကဖာလူရတဘာထုကဖာပါပါမနုခတာလဲနေရဘာထုကဖာလောတပလောလောရဘာထုကဖာလောတဆာအတာရတာကလေတာခဲလေကဲစိကလေအတာအဂေဝခိလလာလကဆာယောအလာကဘောကိုဟာတော့ဘောခိကာတခါနေရအိုကတေကတော့ဆိုရတာလာအတော်လူစီတော့လူဆောစီတနွီအတာရတာကလေအောရခိလလာအခုချီတော်လောတော့တူလအတော်တစီလာဒီစင်အလအချင်းနေရခိနော်တော်လောပါမနုခတာလေယတိညာလကဆာယောနေခိတာကဆာနေတိညာတာအာနေဒီတာလပခေဝိနေဒီတာလပဆုကမိုခုနေလေတာလောကဆာယောလောအတာပကတဲ့လေတာဒူတာအောတာသူပါတလားနော်လာဒီစင်မတော့တလားတမှုသူတော့ပကွာကေအခေဤတတော်တော့ခီတော့ပို့တော့တာဒူတာအောတာသူပါစတော့လောဝရနာရီဒူလားဟာကောရနာရီဘာသာတနာကေတော့မေလကဆာယောအဘလူဖို့ဟိုအတတင်냐ပါပွဲတေတဖာပို့နေပကတဲ့လေပို့ပပဝလောတမီတာခေါ်စုပါစတော့လောပွားသူကေတာပွားပါသူကေတာပါဒီတော့တီစတေတူပါပညာတဖို့တော့ဘနောဟဲဆပတရာဒူဒီတဖာတော့ပွားမာတကုတာစတော့လဖို့စီတီတဖာပတိပါအမေပွဲတော့တာတခုတာခုပေါ်ပပလကဆာယောဝနေဖွိဖို့လောတမီတာလခေါ်စုပါတာတခိုင်းစကောမီတာဒါဆိုကေတမီလကဆာယောပတေတော့
တော့ဟိဖွာနေလောအခုတော့တန်ကြီးတန်ဝါတိတို့ရည်တည်တဖာပကဘာဆုမှုအောပကဘာဆုအောစုခီရိုခီစီခုနီတော့တောင်မှုဆုညာပကဘာထုတော်ကပကိပပါလောစောရတနေညိုင်ပတိပါသူဘောတဆာတည်တဖာပတဲကိုလိုပဒလဲဒဝညာင်းနေလက်တန်တူတောင်တော်နေပွဲတဆာတည်တဖာစေကပကဘာမာတကုတာလောဝါဒနောတဟေဘူးဟေပေပါပါသနာကိရောပေဟိပါလို့ကိုပတလက်တာမာတကုတာလက်ကစားရွာကိုဘကထိတ်ထိတ်မာတကုဘကဟဲတကုပမိတပရောဘူးလောခွန်ရနာရီပါစာတဏိညာရလို့ဘကပရောတကုဘကထုထောကပခိပပါလက်ကစားရွာကိုတဏိညာဤတကတော်နာရီပတိပါသူဘောတဆာတိပါအာမဖက်ကစေကဝေတိတပတာဝီတာကစိထောဘရကစားရွာကဟိဟိပါကိဘွေယုံအပေါင်းဝမှုတိတပါလာတာတာဝီအခုတော်လက်စိပါဘွာတတာရီပါတတာရီပါတဏိညာဤပကလေကောပလူဒီလိုကိစီခူနီတာဂီတမ်ဘာအပွဲလောတာဂီတမ်ဘာအပွဲလောတာဂီတမ်ဘာလဘတရတမတိရပါဟိဟိဘာဘွာအဒုကတပိုတော့ဘွာလာအဒုစုတော်ဘွာလာမေကဆာယဟိဘွာတာဂီတမ်ဘာအိုအာကြီးညာဘာသာဘဝတိတပါပမိတထုတော်သူကောတာဂီတမ်ဘာလို့အိုတော့ပွားရင်နေကမေတာတာကလောကလောလပတောင်မူအပူနေလောအခုတော့ဒါလည်းငါကဆောဒါလည်းငါကဆောလည်းနတောင်မှုဆွညာဟိုနေထုတော်ကနဂီနပါတော့တနေ့ရိုက်ပကဆောကိုတမ်နူလေပကဆောကိုတမ်နူလေပဆောတာအာနေယမီတဲထွန်နေကိုအာမဘာသာတနာကေတော့တနေ့ရိုက်ပကမာရာဒါရီဖို့တနော်လောဒါရီဖို့တနော်လောနေဝဲတာတမ်နူလေနေတဲတခါနေဝဲတာယွာအတံပါတာပကဆုကဆာယောအတာပါတလက်တနေညာပကလေတာဘောလောကဆာယောအဲ့တော့ဒုလေဘွားတိလေကိဒိုကိစီခုတနေညာကဆာယောအဲ့တော့ဒုအိုမူဘွားတိလေကဆာယောအဲ့တော့ဒုတိဘွားတာမနုလေကဆာယောအဲ့တော့မာတာဥသတော့ဘွားလေတာဂိမနုလေတိတဖာနေတနေညာဤပကဒုကနာပကခုတင်ညာအလောတီလောဆက်တော့ပကလေတာဒီတနေညာကဆာယောအတာba tak tu peteleta di puak nyo tamba tak tu ba peteleta di kesayo tamba tak tu amita la read lo li rome sadu kho sabo kisi kho li rome sadu kho sabo kisi kho ne kesa tu tha te da di lo patinya le pwa la e yo pwa la abata pu o di ta ku pa tu ta pha ni de ta khe le ma khu ta la ta ri la awo loတနည်းအားဖြင့်လေတာဒီဆာယောအတာနေကလေလေတာဒီဆာယောတာပါတာတုန်တနည်းအားတာရေโอเคတဲ့ကတော့သာလန်ကောနေလောခိမိတမီနေတာရေနမိဆိုတာရေနေတာရေကပါနာလောနမိဆိုတာအတာသောနမိဆိုတာအမှုလူလာလာအတဝတ်တော်တဲ့ဖာနေတဲ့တာတဝတ်တော်တဲ့ဖာကပုထွဲတော်အခီနီလောလီသာစီတော်ဘရယူခိစီသစပူလီပရုပါအကိုဒီနောကတဲ့လာပနောစစ်စစ်ဒူလလာပတပွားခိုဝမဲပေါ်ပါဖုတာပွားရုပါအကိုဒီနောကတဲ့လာမျိုးဒါလီသာစီတော်ဘရခိစီသစပူလီနေတဲ့ဒူရလေတာတိကဒုကိဆဆုကရာယတပြပါတာအဂိရိနိုတော်ရလောနော်ထုတ်ဘိုးတော်နော်ထုတ်တပိုးနေမာမှုထော်ကေရလောပွာလာအစိုတန်ရေလာမူနီမူတော့တန်လေခေါပလို့တေပါပူနေတာရေကပါအောပွာလာအစိုတာတော်တော်တေပါပွာလာအစိုတာအတာတော်တေပါနေတနည်းညာအေဒီအစိုတော့ခုပါဝဲနေလောတော့တမောတမောကတဲ့တမောလောဘကလေတာဘကစိုဝဲတာကဆာယောအတာကူကဆာယောအတာဟေကူ God's plan but the later di patarita clear plan of where to ba tenia e mo but the later di kesayo a plan to ni tike patrando du tino tho bwa la kesa klu thata meta to tho bo ni lo we Jeremiah kisi khui asapo tasita ni agedi e yetinya ta ku la yaku tho la tu go yo si we da ta ku ba kha ro ta khu ta phoဘာခါတော့တာအော်တမေပါဒီတို့ရကေဟေသူကတဟိုတော့တမူလာလော
တာကူဘာခါတော့တာရေကစားယောကုတာနေတာရေခဲလေခစေလောကစားယောတကတဲ့ကတော့နေတာကူလနော်တော့ဘလောပါကစားယောကုတာနေဝဒတာကူလရေနေလောအခုတော့တာကတူလာခိကတဲ့ဒီနေလောရိဘာတာရီတာဘာအလပွေလောအိုတော့ပွားလောဘကလေခေါပလို့တကိုခိကတို့ခစီခုနေကိုလဲလဲအဘုကတနေတနိညာဤလောဘကလေခေါပလို့အောနေရိဘာအိုတော့ပွားအလပွေလောဘကလေတာလက်တာထုထောကိုပရိပပါလဲကစားရအောဘကလေတာလက်တာပါတိကွီတနိညာဤတာလအတော်ဝတ်တော်တေတပါဆုထောတာလအဂေအဝတေတပါလောပကလေတကိုတာလက်တောင်မှုဆုညာနေတကေကဆာယွာကဆွေကေယွာအပေါင်းမကိုဒီနောကတဲ့ထွတ်တော်ဒေါ်လာတောင်မှုတာလေဆုညာစေကောဘွေတော်တာဂီတာဘာတောက်ဆုကလေမာနေโอเคနေဒူနေတာဘာဘလူဘာဖိုဘာဆွေဆိုဝါလကဆာယွာမေတာဆေဆိုဝါစစ်ကောနီလောတမ်ဘလူဒူမာနီလောတဘလူဒိုမနီလောပစိဘလူကေပတရာဒိုမာလဲတာကစောတာဟီရီဘာလပွဲကိုဒီနောကတဲ့ဟောအနာတပောက်တဲ့လကကဲတော့ကေတာဂီတာဘာလပွဲတေတဖာဝနီလောခေဤပကနာခုပေါတာထတာဝီဆော့ထွဲလပတော့ပွဲသူစာတာဘောတေတဖာဝနီလော
W ဒိုမနေလောပစီဘလူဘာကေပဒောပွဲသူစာတာဘောတေတဖာလဲဟိထတတာဝီလမူဖူဒောပတရာဒိုဒောပဒောပွဲတေတဖာလဲရှပလက်တာဒီစီကောနေလောလက်တာခဲလောဘကုနေပစီဘလူကေကဆာရွာဘလူဖူဒိုမာဥဒောပွာလပတာဘူတာဘာတာရတာကလေပစီဘလူဘာစီကောဒီပတရာမီရေဒဒီနေတပပူတေတဖာလက်တမတကိုတာလမြူဒေါက်တာနာရခေဤခုဒေါပတရာမြူဒေါပပူတေတဖာလဲကွာထွဲဆေဖောကဟာဒဒီနေတပစီဘလူဘာစီကောဒီရွာပေါ်မပါဆိုစရီတေဖာကိုဒီနောကတဲ့လဲလောဘူးလဲလောရီလဲတိပါခရတိတာတေဘာကဆာယဝတိဟေဆဟေကတော့ပုတ္တတော့မောကဆာယဝတာဆူရီအာကလောဘလတူလိုတူတူတော့ကိုဒီနောကတဲ့နေတကေမူကတော့တော်နာရခဲဤလောပွဲကိုဒီနောကတဲ့ကိုဒီတော့ပါလဲကခေဘာချုကဖာကပြဝဒါပဒေမီတရာမဆုမြချေနေလောလောတာချုကဖာရီဒီတော့ပကတိနောဘာစီကိုဒီတနေညာဤဘာလခလနီယိုပလက်ဆာကေမီရေဘာလခလနီတာခုတေတဖာမီရေကိုဝဲတာအမလောအခုတရတော့ပကတိနောဆဆောဘာစီကိုဒီဝဲတေတဖာလက်တာချုကဖာပကတိနောဘာစီကိုဒီတနေညာဤဘာလဥဒောတလက်တာကေအမကလနေပိုစီကိုဒပတရာမေဒူလာဝဲဥဒောတလက်တာကေမီရေပပတရာဒိုတောချီမီရေအဝတိတဖာဥစီကောဒတလက်တာကေပတရာဒိုနောကဆာဒဝမာတနီလက်တာဟီခောဟီနောပူဒတနီညာဧကကေစုဒါဝတာဆုတလောတာကလစီကောပကတိနောဆေဆောဘာစီကောဒလက်တာချုဖာဒေါ်ဒင်းနေဒတနီညာဧတာရတာကလဒေါ်တနီညာပူစီကောဒပပတရာဒိုထုလေလာဝဲကေပလကဆာယကလူကချတာမီတာတော့ဒေါ်ဒင်းနေတော့တာတိုလူတေတဖာစီကောပကတိနောဆေဆောဘာချုဖာလောကိုဒေါ်ဒင်းနေတော့တနီညာဧChesku director credit tamalo to lo so ba phe khwina re kha kane posi ko do ta pa phu cho ta ta wi letra phono shi awe mi se ko pata bu ba te nya ke su phum phu kwa te da pha wo se ko ni lo do ta thu pha ge lo so to de mi ni pa ka te no ba di tu bo ta sa te da pha တနော်ဒီတယ်ပတော့ပကလာဖေးဦးစီကဝဲဒေါ်တနော်ပတင်ညာပါလဲပတော့ပဝဲတနော်ဝဲတေတဖာလက်တာဦးတာဖောက်ခုတော့ကပါလဲလထူကောကလည်းတာဖီလုံးမတော့ပူမီရေတနော်လက်တာဖီတာမပူမီရေဦးဝဲတာပတင်ညာပါလဲကပါဦးရီတော့ရှီကောကပါဦးရီတော့မူခရတာဖို့ကပါဦးရီတော့အလောကဲလို့တနာကင်းနေထဘတော့ဘိုကောခမီပါတေတဖာလဲဘူတော့ကဆာရွာနေဘလူပါစီကောတာချူကဖာလဲပတော့ပူတော့ဝဲတေတဖာဝစီကောနေလို့အစုကတော့နေပကရူဝဒပမောထုမီဝဒပကတာဝဒချုပါဆကတော့တဲ့တဆဒပလကစရပလတာချုပါမီဝဒပပဒီမီတရာမီဆုမြချေမီဝဒပလခိကိပါတဆဝိပလနေမီပပတရာဒိုအလလာစေကောနီလောလိခိကွနောတာဆဒုန်မီစပဒစီလီယပွားကောမီလောတာကိုလယမီနေမေဆောလောတာဒေါဘာချုကဖာတာဒေါခုယမေဒေါခကဒါခိအတလောကလေဥဒေါယေကဒုကနာလောမုခုဒေါပလာချဒေဘဒေါမဘလာကေချေကလောဒါတာဖျော်ခေါ်ဘူးခေရတာဆိုရင်
ငွေလောထူလောယူတိတလည်းတူတူတနေတာစုဘာနာတကတာအေရွာပပကစားတာဘူးဆစီမခိုပါပစီပစီဖွာကစားလို့ဖို့တော့မလောလဘတာမူပုကစားရွာဆွေးပါပါဒီနေ့ပါဒီနေ့တော်ပါတော့အပုကတဲ့တော့တနညာတာလည်းကစားရွာပဲပွားလက်တာမီအပူတော့ဘွဲတဲ့ဖာပမီပါဝဲမုန်ခုခုတော့ပထဝါလေဟောတော့တွနေကတော့ကစားမူနီခွလာအတော့တနေ့ဘဘကတာပါစီကိုဒီကစားရွာကစီအကလေးစီဖို့တဲ့ဖာအခုတတော်တာဘလို့ဒမနီလောမောကဆာရအမိကပါတာစီတော့ပတအောတော့တမလာကပေါ်အဆူဆုခိုင်းနေတကီဘာသာဘူးရအောင်ဆုနေနကပလာကလောကဝိတတုထကမလေပမာကမဘာကဆာရတော့ပတိပတိညာမီကြီးပတိပတိညာမီကြီးကဆာနကပလာကလောကဝိတတုထမခလခစီတော့လူတို့နဘာဘတာခိကညာလေတဘလညနေတကီရောက်ကစားနိုဆွေပါစေကိုဒီပမိုတာဥပရပညာဤမေလကဆာရအပရပတာဆွေရအခုတတော့ခိမဘာဒီကဆာရတခုစတနီဘာတနီတော့ဘာတော့ပွဲတော်ရပြပခုတာဘုဒ္ဓမနေလောကဆာရဆွေပါစေကိုဒီပမိုတာဥပရပညာဤအတလူတိရဖာတော့အထတုပတိရဖာစီကိုကွဲတာအာမစီကိုနေလောကဆာရကမလထောပထနေပါအောကနေကတဲ့အောင်မဆွေရဆွေပါနေကီတော့ဆွေပါစေကိုဒီပပတရာတို့အနောက်ဆာတာဝဲဒီအမြဲတာပွာလောကွာတိုးတကအတုနေကဆာနိုဆွေပါအောနကိရှေယတတဂီတာဘာတော့အစုခလီတော့ဝဲနောဆာတာဝဲကဲထော်ဒုဟိတဲ့ပါလို့ပွဲတဲ့ဖာအောတော့ကစားအဝဲနော်ဆာတာဝဲတတုပမူလာလေတုပမူလာဝဲတမီလာစီကိုကစားရနကမလထောက်ပထနေပါအောတော့ဟေတတဂီတာဘာတော့စုခလက်လပွဲတော့ကစားရကတူပါဒီလေခရတာအဘောမူတတခုဆွာအာနေတဲ့အလောကတေအောင်မဆွတော့ဆွေပါနေတကေနော်လက်တဲ့အထက်ကထက်ကီသူပုတိတဖာပုစီကောတော့ဘလစီကောတာမူကိုဝဲတော့ဘလစီကောတာကောတာခဲတိတဖာကိုဝဲတာစီကောနေလောမမေရခောကရှိနေတတဂီတာဘာလေကဆာရအိုကတေအောင်မဆွတော့ဆွေပါနေတကေတော့စာတာဘုဆစီမကိုပါအောနဆွေပါစီကောဒီအမတာဘူးလေဆိုင်နေတာအောစီကောစောတခဲတိုလေပတူကလာပါလက်တလက်ပြဝဲတာဖုခောဖို့စီကောကဆန်ဆွေပါအောလေပါဝဲကြီးဘာတော့စေတံဘာတော့ခဲကြီးပါဝဲကြီးပါတေအမဆွတော့ဆွေပါနေဒီဆွေပါစီကောဒီပူဒီမနောစာတာဝဲမူဒီမအမှုဖောနောစာတာဝဲဘာကခွာစမဲတော့အစုကာစီကောနေလောအစုကာဤစီကောကဆန်နကိုတော့ကတိခပေါ်လို့ဝဖွဲ့ဆက်ကလခစိကမိတာခေါပတာလိကဆာရတော့ကบุကေဘလိုက်ပါဝဲပါကတိအောင်မဆတော့ဆွေပန်ဒီကီဆွေပါစီကိုဒီဖူဒီခွာအထူးဖွာနော်ဆတာဝဲစီကိုတော့ဆတော့ခဲဤလက်တလဲဒုပြအတာပုစီကိုဒီတော့ကနဟုဘာကေတာအဆဒီဖလာအဂီဂီပါကတိအောင်မဆတော့ဆွေပန်ဒီကီတော့လက်တဆုတာဆလာမတီတာအော်ဒီဖိုင်ဤစီကိုကဆာရနကမဘလိုက်ကီပါအော်ဂီပါတော့ကဟက်ကီပါဝဲဂီဂီပါကနေကတဲ့အောင်မဆွေတော့ဆွေလာပါနေတကေတော့ဆွေပါစေကိုဒီဖီဖူတိရဖာတော့ဆွေပါစေကိုဒီဖီဖီတော့ဦးလေတော့ဦးစေကောဆန်လို့ဆွေပါအောဝဲနော်စန္ဒဝဲဒါတိတလာလာဦးတော့အောဘာခါတော့တာတိတိတဖာစေကောအဝဲတပခုကျွဲပါမိတခေါနေနေပတိပါဒါတိတလာလာဦးတော့အောစေကောဒုတူလောတလက်ကဆာရအောတော့ဝဲနော်ဆန္ဒဝဲကပွဲတော့တာဂီတာဘာတော့အစုခလီတော့ကမလာကပေါ်ပါဒီကဆလာတာမူပူအားနေဒီအလောကနေကတဲ့အောင်မဆတော့ဆမနေဒီကရောတာတာဂီတာဘာတော့အစုခလီအလောအပွဲတော့ဝဲတတူပါမူလာတမီလာလာစီကိုကဆန်ကမလာထောက်ပွဲထော်နေပါအောကနေကတဲ့အောင်မဆတော့ဆူလာပါနေဒီကဆူပါစီကိုဒီပူနော်ဆန္ဒဝဲစီကိုတော့လက်တဟဲကိုဖူလီတဖာစီကိုကပွဲတော့တာဂီတာဘာတော့အစုခလီအလောပွဲကနေကတဲ့အောင်မဆတော့ဆူပါနေကဆိုပါစီကဒီပါတရာတို့အမိုလေအိုလေကစချီမီငေတော့ပူတော့ဝဲတဲ့ဖာစီကလက်တတခုစတာပိတာမာဖူစီကိုဆန်ကိုတော့အောနကိဟေယတာတာဂီတာဘာတော့စီကလကိုဒီနောင်ငါတဲ့တော့ကဖိမဘာဒီကစားတခုစအာနေဒီအလောကနေကတဲ့အောင်မဆွေတော့ဆွေလာပါနေပြီတော့ဘောစာအိုနဆွေပါစီကဒီမူတာပူဖုန်ညာဤစီကတော့တော့ညာဤသစန်တီတင်ညာစီကအိုတော့တဆာဒီဖာတော့ကစားလို့ဆွေပါစီကဒီပါတဆာတရာလောကဆာဒါဝဲလက်ရှိခွရင်တော့ပါလေကဆာကလူကထားစေကောပွဲတော့တာဂီတာဘာတာအဆုခလီတော့ဝနောကဆာဒါဝဲလက်တဆာတိဖာဝမင်းကြီးလက်တောက်ဖူတိဖာဝမင်းကြီးတော့လက်တန်တော့ကိုကုတဲ့နေတင်ညာလက်ရှိလောအတလောကြီးလက်ပါစေကောနေလောအခုတရာတော့ကဆာရကတူပါလေတတခုစတာပြတာမအာနေတဲ့အလောဝ
ผู้ดอชิพัวผู้ดออมาตาผู้เมงีผู้ผู้ขัดติดพันเมงีกูเพื่อดอทางกิตาบาดอุสุคลีกันนี่กิติเอามาเสดสุบันดิกีสุบาสิกอดีปัตรามูลาเปลอสินอนิปาดอกสายกุตุบาเลตาตาคุสตาพิจามาอันนี้อารมณ์ยามเมราตุบตาสาระงาตุนนี่ก็เพื่อดอกผู้เพลดมก็ได้เล็บซอดก็เล่นดัดนักลูกลูดอกสายกูดอก็สายก็เลตาดอเวตาตุปามิลาดมิลาสิก็ภาษานามาลทบทนิบาออกนิกติเอามาเสดสุยลาบานิกีดอกสาวนุสุบาสิก็ดีปาเลพอนิปาเซพอกหาเดียเมราปตรามูนอสดาเวสิก็ดอกเปดอทากิตาบาตาอุสุคลีดอลาวาตามูปุสิก็นี่ก็สายก็เลตาดอกีทักว่าเทบาออกติกันยาวมาเสดสุยลาบันดิกีสุบาสิก็ดีพุดิมุติรพาเลดุนิปาทาอากติรพาสิก็สานุสิบาดิเมตัสสัตติรพาตุนี่กูผู้เพดมก็ได้ลิปสัตก็เล่นดัดนักลูกลูนี่ก็เตเอามาเสดสุบันดิกีดาวสาวนุสุบาสิก็ดีมุตาปูอปุสิก็อุสิก็ดอพี่ผู้ติรพาสิก็นี่ละภาษานุสุบาสิก็ดีพี่ผู้ติรพาทนโอเลตาลอีดอตนอสิก็นี่โอดาเลปโตปกลาดาวติรพาสิก็เลปงเกทเวดาทมุหุสมุปาดูมาเนี่ยเนาะกุตราดอกสันนุสุบาสิก็ดีพี่ผู้ติรพาอีก็เปิดดอทางกิตาบาดาโอสุคลีดาวติรพาสิก็เฮตุบัวตาเลกสายวะทิเมญาทัตุปามุลาติรพาสิก็กูเวดาอามาสิก็นี่เนาะภาษานามาลทบทนิบาออกเตอมาเสดสุบานิกีอเวติรพาเลมุตุปาตาอปุสิก็นี่ปติญาสิก็เลวิบาติรพาสิก็กสิลอสวาลาเวนเนาะภาษานี้ก็สาหิสุตอเกอักยาบาโพดินองาเดดอดนอสิก็กบาโอเรเลทัสุตาสาพกติรพาเวดาสิก็นี่เนาะทัสุตาสาเลกบากวาสเมตะคาบาตะคาดอกสานกมาบลาบากิโยกิบาเตียมาสุดสุกิลาบานิกีนาภาษาโอนุสุบาสิก็ดีตระตมะคุณนาตรภาและตาฮิโลอัตาเลปมุตาปุรุปิญญายาปุสิก็เวดาอามาสิก็นิลอนนอเลตงาดตงาลอกเลตเนดาเวกษานุสุบาอดอเลตาพิตุกุมาตุกุตาปุสิก็กูดอตาเอตาคุยตาหุตาพุตนาเปโลตาเลเปตาคุยปปะตุยตากนิกเตียวมาเสดสุยลาบานิดิกีสุบาสิโกดิมูปาติรพาและอตาอิทะกว่าแท้เกดาผู้ติรพาสิโกกมิตาอิทะกว่าแท้เกผู้ติรพาดอเชผู้ดิผู้ตาติรพาเล็กเลอับบากนิกเตียวมาเสดสุบานิดิกีสุบาสิโกดิมูปาติรพาและตาพิตามาตมิลาปูดอตาพิตามาติรพาเวดาอามาสิโกกษานุสุบาอเลตาดอเปเซอิกุกากิบาอดอตาพิตามาเลพิมาตมิลาสิโกกบาบลูบาฟูบาสเวเลสายอันเดียลกเตียมาสุดสวยบานิดิกีสุบาสิก็ดิปเวตุงบอตาสาดิรพันิโลก็สายนชินติญานิโลคอปเลที่กอตาอุตาอคุตราโดปเวตุงบอตาสาดิรพาตโนเวรเลที่โลกปูตโนสิก็คอปเลตาอุตาอคุตราโดกบาคือผู้พระตาดอกบาเลสุที่กอดิรพาเวดาอามาสิก็นิโลตาเลสุที่กองานนิตมิตาบอตาโนบาตโนสิก็เวดิรพาเลตาเลพิลุมาดูตามิกีดอนอสิก็เลตาเลพิมาตาปุสิก็มีรีกษานุกูดออนิตคีดอเวดิรพาเลปลาเลพิลุมาดูดาติรพาอวสิก็เลติรพาเลอเวพิมาเวดอตุโลเวสิก็กนาเปบาเวคือบาก็ดอกทิบาเวดาตราตมาติรพาเลอวีอวาดอเซอทอมิบาดอกพรุทบาเวกูดินองาเดคือบากันนิกเตอมาโซโดสุกิลาบานิดิกีบาบกษาโอโนเซบาสิก็ดิตุบตาสาติรพาเลตาเลพิมาตาติรพาสิก็เวลาอามาสิก็อเวติรพาเลตาเลพิเลมาตาปุสิก็เนี่ยก็ปุเพดอตาบาดูบาทิตาตตนักลูกลูอเวติรพาสิก็เลตาเลเลทิกากอกาสิก็เนี่ยตุลมีปาติรพาเลตาปิโนกสาติมิเมดก็เนี่ยก็มีปาติรพาเลตุปัวตาเลกสายาอูดอเลตาเลกสายาอักยาบาดอกปากดูกสายเลยน้องอีเตอทอบูละทอบูกันนี่ก็เตียวมาสุดสุบานิดิกีเราสุบาสิเลยปัวปากเนาะตาสาดิรพาสิก็เลยจาเลวเลยทุกข์ก็งาปุสิก็นี่ตุมีปาดิรพาเลตาปินอลุลาตะเก็บปัวดิรพาดิกีเมื่อเขาเนี่ยก็ปาดูเวลาก็เนาะอันลีอันเลก็เนาะกลูดิรพาดอกเอเกก็เนาะกลูดิรพากูนี่น้องเดกันนี่ก็เตียวมาสุดสุยลาบานิดิกีเราภาษาโอโนสุบาสิก็ดิตงอญาอีตุบอตาสาดิรพาบเทวดาอวดาอามาเกทอ
စေကောတတဂီတာဘာလေပွဲတဲ့ဖာအောတော့ဝဲတဲ့ဖာစေကောပွဲတော့တဂီတာဘာတော့အစုခလကိုဒီနောင်ငါတဲ့ဒီရမဲရသူဘောတာစာတဲ့ဖာအတုနေနေကိုပဖက်တော့မကောတယ်လေပစောတကွဲလလဲတနာကလူကိုဒီနောင်ငါတဲ့ကနေတရားမဆွတော့ဆွပါနေတကြီးလောလောလေချီလောကပွေးစေကောကစားကတော့တဲ့ပါအောကိုဒီနောင်ငါတဲ့တော့ဝဲတဲ့ဖာနော်စေကောဝဲရလေတဖီလိုမာဒိုစေကောနေလောလက်တဖီလိုမာဒိုတာဖူစေကောနေကစားနကိုတော့အောနကလက်တာတော့ဒေါ်လီလေတဲ့ဖာလေဖီမာဝဲတမီလာစေကောကစားဟီယခုနလာဆွေတလာတူတညောတပိနောတာကောတော့ဝဲတဲ့ဖာဒေါ်တနီပါတနီကမာနဝဲတာတော့တဲ့ဖာဂေဂဘဘကနေကတဲ့အောင်မဆတော့ဆဘနေဒီတော့မူတနေစေကောကဲထောက်ခုနလူတို့ပွေတို့ကနေကတဲ့အောင်မဆတော့ဆူဂီလာပါနေဒီတော့ဘစာကိုနစေပါစေကောဒီဖိုဒီဖူတာတိဖာစေကောကစားနုစေပါအောတော့ဝဲတိဖာတော့ကပွဲတော့တဂီတာဘာတော့အဆုခလီတော့ပတိညာစေကောလေဖူတာတိဖာအတုနေနေဝဲတိဖာလက်တဖီလိုမာဒိုတာတိဖာဝဲတာကလူအမျိုးမျိုးတော့ရကာဒီပါလက်တဖီလိုမာဒိုဘာခါတော့တော့တူမီကြီးတတိတဥတိဖာဝဲတာအာမစေကောနေလောတာတိဖာနေနေသူတမေလေမောပါတိဖာဆွဲဆွေဟိုတရာတော့ဟက်ဖီလိုမာဒိုဝီတာမီတကေမေရခေါနေကမေပါတိဖာလေဖီလိုမာဒိုတော့ဆုမှုဆိုကလေတာမူဖူတော့မလာကပေါ်ပါဒီကဆလက်တာမူဖူအနေဒီအလောကတေအမဆရဆဘနေကေစပါစေကိုဒီဖုဒိဖုတတ်တပကိုဒီနောင်ကတဲ့အဝဲတိတဖန်နေလက်တောင်ခါဆုညာပုစီကကမိဖုတိတဖလေးနုံနာလို့သစာတဆာဒုကနံပါတမကလူတော်မူတနိကဲထခုနလူတို့ပေတို့လေရွာတော့ပါကညော့အမေညာကိုဒီနောင်ကတဲ့ဒေါ်တာတူထောစေကကမိရတာတာတို့ထဒီတို့ဖုတယေရှုမီဖုတရှမွေလာတိတဖကနေကတဲ့အောမဆယ်လို့ဆိုရလာပါနေဒီကေရောဘုကဆောနိုဆွေပါစီကိုဒီနေ့ညဤပါလာခလူနေတော့နီယိုပလက်ဆိုင်ကတဲ့ဖာကိုဒီနောင်ကတဲ့ဝဲတဲ့ဖာစီကိုလက်တာခလူနေကတော့နီယိုပလက်တဲ့ဖာဘူးကဘာဘလူဘဖူပါဆွေလကစားရတော့ခလူနေကတော့နီယိုပလက်အဝေါ်တဖာအဝေါ်ကနေကတဲ့အဝမဆယ်ရဆွေလာပါနေတကြီးတော့ဆွေပါစီကိုဒီနေ့ညဤတော့ပါလာလက်တာကီတာဖြစ်တာမတာတဲ့ဖာအဝစီကိုပတာဥဆဝေဆဝပါစီကိုအနေလောကဆန်နဆွေပါစီကိုဒီလက်အကလာပတရာဒိုတော့ချီအနောစန္ဒဝဲတော့ဒီနေ့ညဤလက်တကေစုတာအိုတာဆုအလောပုစီကိုကစားရကပဆွဲပါအောလက်တကေကလဲတော့ဘုညာစီကိုကပဖဒမ်ကိုလေပစောတာကိုလန်တတနကလူကနေကတဲ့အဝမဆဒဆွေပါနေကေဆွေပါစီကိုဒီပတရာမူအဒူအနောစန္ဒဝဲအိုစီကိုတော့တလက်တကေဒီဖာစီကိုနေလောကစားလက်ဝဲအတလက်တာကီယပုစေကောကဆာရကဆွဲပါအောတော့ကလဲပါဝဲကြီးပါတော့ဆွဲတမ်ပါတော့ကဟက်ကီပါဝဲကြီးပါတောင်မဆွဲတော့ဆွဲပါနေတကီတော့ဆွဲပါစေကောဒီပတရာမူဆလာမူတော့တကိုဒီဖာစေကောပတိညာလက်တို့လေပတုကလာမလဲအိုတော့တလက်တာကီယပုစေကောကစားနကိုတော့အောနကလက်တာတော့အောတော့ဆက်ကတော်မီပါလေကပါဟက်ကီဝဲတော့ကဟက်ကီပါဝဲကြီးပါတော့ကပဒမ်ကောတလေပစောတော့တကွလန်တာတနာကလူကနေကတဲ့အောင်မဆွဲတော့ဆွဲပါနေတကီဆွဲပါစေကောဒီပတမတိဖာတော့ဘတော့ဘတော့ဝဲတဲ့ဖာလေပတတိညာတော့ပတရထော်မီတာဝဲတဲ့ဖာလဲတာလေတာလက်တာကီယပုစီကောကစားနကိုတော့အောနကလက်တာတော့အောကပွဲတော့တာဂီတာဘာတော့ဆုကလကိုဒီနော်ကလက်တာကီယပုစီကောကပပလက်တော့တနာကလူတော့ကလက်ကေဖိမပါဝဲဘာကိုဒီနော်ကတဲ့နေပတာဆဲဆဲဘာအစီကနေလောပတာမဆစီမခိုပါတော့ပတာဆဲဘာစီကိုဒီပါလာဘကွာစမေတော့တဆူတာစားတိဖာဝဲတာအာမစီကောနေလောတော့ခေါဖလိုလက်တလက်ထော်လက်ထော်အတုနေပတိပါစီကောလက်တဆူတာစားတိဖာစီကောဟက်ထော်ဝဲတာအကလူအမျိုးမျိုးစီကောနေလောကုတရာတော့ကစားနုစီဝါစီကောဒီပါလာဘကွာစမေတော့တဆူတာစားတိဖာတော့ဒီအမျိုးတာခက်စတာဆူတာစားမီကြီးတော့ခေါဖလိုလက်တော့ဒီထော်တာဆူတာစားတိဖာမီကြီးဒီဆက်စီစားတိဖာမီကြီးကစားနုစီပါအကူဒီနော်ငါတဲ့အဝဲတိဖာလက်တာสุดท้ายสักเล็บกว่าสมัยเว้ยสิก่อนนี่กูดอตัดตุลอปิตาลอตอนี่เนาะภาษานี่ก็ใช้นี่ก็ฮิสุดก็อักยาบากูดินองกันเดกูไปดอตังกิตาบาตาอุสุคเลกูดินองกันเดดอตัดสุดท้ายสักเล็บพาเลบกว่าสมัยสิก่อนนี่ก็ใช้นี่ก็มาบลายกีอ๋อดอกกติขับไปเลยว่าเพื่อใช้ก็เลยก็สิกิมิตาครอบครัวตาเลยก็ใช้ว่าดอทิตลอซอนตาเลยก็ใช้ว่าหลบพลาดถอดสู้อากมอกันนี่ก็ที่เอามาสุดสุบานี่ดิกีดอสุบาสิก็ดิไม่มีเอพีอนอสันดาเวสิก็บกว่า
စမေတော့ခဲစတာဆုတာစတဲ့ဖိုင်တော့ကတိခဘလဝဖဆက်ကလကစကမီတာခေါပတာလကဆိုင်ရတော့ကဆိုင်ရမဘလိုက်ပါအောဂေဂေပပကနေကတိအောင်မဆွေတော့ဆုရလာပါနေတကေတော့ဘကစားဆွေပါစေကောဒီပါလာဘကစမေတာဆုတာစာလေပတတိညာတော့ပတရထောအမိတိဖာစေကောကစားဝဲတာအာမစေကောနေနော်တော့တနောစေကောကွဲတာလေဦးလန်ဖုခိုတိဖာမြေကြီးတော့တနောစေကောလေပတုပကလာတိဖာစေကောကိုဝဲတာစေကောနေလောကစားဝဲတိဖာလေတာဆုတာစာလေကဘာကွာစမေစေကောနေနေတော့ကတိခါပေါ်လို့အဖွဲဆက်ခလက်ခက်စင်းနေတဆူတာကမောကဟဲလကဆိုင်ရတော့ကဆိုင်ရကမဘလာကီအကိုဒီနောငါတဲ့ကနေကတဲ့အောမဆဒဆူရလာပါနေတကီတော့ဘဆာအိုနဆဘစီကိုဒီဘာလာဥတော်ဟူတာတိဖာကိုဒီနောငါတဲ့ကစားနဆဘစီကိုအော်ဒေါ်လာကစီကိုဆန်နဆဘစီကိုဒီတရမမစီယနောစန္ဒဝဲစီကိုဥတော်ဟူတာစီကိုဆိုင်ရတတဂီတာဘာတော့ဆူခလီတော့ကပွဲတော့တဂီတာဘာတော့ဆူခလီတော့စောတော်မြပါတော့ကုဖလက်ထပါဝဲကြီးပပတော့ဆန်နဆဘစီကိုဒီလက်အဝါကတော့ဘလာဥတော်ဟူတာတိဖာကိုဒီနောငါတဲ့စီကိုကပွဲတော့တဂီတာဘာတော့ဆူခလီကိုဒီနောငါတဲ့ကနေကတဲ့အောမဆဒဆူရလာပါနေတကီတော့ဘောစာအိုနိုဆေဘာစီကိုဒီပချီပကောရပညာဤတော့ဥတာတဲ့ဖာစီကိုစန်တီတင်လောပကူငါတဲ့ဘကွာစမေတော့တာကောတာခဲတာဟောတာရဲတာနာတာဖော်တဲ့ဖာဝဲတာအာမစီကိုနေလောပတာမဆဆွေမှုကိုပါအိုနိုဆေဘာစီကိုဒီတနောလေပွဲတဲ့ဖာဖဲပုံမှုအခါစကတော့နေပတော့ဘူးတော့ဝဲတနောစီကောကပါခုမှုဟာပလို့လေကလုကလိမလောတာကလာတဲ့ဖာဝဲတာအာမစီကိုနေလောပတော့ဘူးတော့ဝဲတဲ့ဖာဤစီကောပစကဆောပါအောလကဆိုင်ရကတော့တဲ့ပါအောတော့ပတိညာလက်တောင်ဟောစကတော့စီကောဝဲတဲ့ဖာတာကိုဟောအတာကိုဝဲတာစီကိုနေလောကစားနကိုတော့အော်နေကလက်တာတော့အော်တော့အဝဲတဲ့ဖာတာတူပါမလားလောကစေကောကစန္ဒမလထောပထနေပါအော်တော့စေတော့ခဲစီကောဝဲတိဖကလူပါဝဲတာကိုတခမေကြီးတော့ရလူတိဖမေကြီးတော့တကုတာကတိဖမေကြီးကိုဝဲတာစေကောနေလောကစားရနကတော့တဲ့ပါလင်းဒီစေဖောလာကနေကတိအောင်မဆန်တော့ဆွေပါနေကြီးတော့ဘာသာမဆဆွေမကိုပါဆွေပါစေကောဒီဖလာဘကစမနတာကောတာခဲတနာတာဖလာအငွာကဒီရမဲတာဟခုခုတိဖမေအေကစားလို့ဆွေပါဝဲတိဖတော့ကစားကပုဒုပဖရဒမ်ကလေပစတာကွယ်လက်တတနကလူကလူတော့ဝဲတဲ့ဖလာတာကွာစမေပုစီကွာနေတူမေပါတဲ့ဖလေပါတိပါကမကစားရကြီးမေတခေါနေကမေပါတဲ့ဖလေသူပွားတလည်းကစားရတော့ရှိနေတာတာဂီတာဘာလဲကစားရအိုတော့မတင်နေစေကောကမေပေါ့ဦးတလည်းကစားရဝတ်မညာကိုဒီနောငါတဲ့ကနေကတဲ့အောင်မဆတော့ဆူလာပန်ဒီကီတော့ဆွေပါစေကောဒီပတော့ပတော့ဝဲတဲ့ဖာလဲပါဖြီအမရလေတနေအောင်တနေအောင်တဲ့ဖာစေကောဆန်လို့ဆွေပါဝဲတဲ့ဖာကပွဲတော့တာဂီတာဘာတော့ဆွေကလေးတော့တာကောတာခဲတနာတာဖော်လာဝဲတဲ့ဖာကဘာကွာစမဲအဖူစေကောနေကစားရကိုတော့အော်ကစားရကလေးတာတော့အော်တော့ကစားရဒုပုဒုဖလာရမ်ကွာတယ်လေဆတာကွလက်တတနာကလူကလူနေတဲ့မဆတော့ဆွေလာပါနေတကီဘာဝစားဒီကစားဆွေပါစေကောဒီတပလီပလမ်ဖာပေါ်တော့စေကောနေပဆောဆောပါစေကောဒီပတော့ဘူးတော့ဝဲတဲ့ဖာဤလေဝဲတဲ့ဖာစေကောကဘာအဘဝဲကုဘာတော့ဘာဝဲတနီဘာတနီလူရဘဘကနေကတဲ့အောင်မဆတော့ဆွေလာပါနေတကီဘာဝစားနော်ဆပါစေကောဒီပတိကောခုနာတဲ့ဖာစေကောအဝဲတဲ့ဖာအတူကီတလည်းဘူးအိုဒီလေပါစနေပတိတင်ညာပါပတိညာမိတာကစားနေလောဘဆမလာစေကောလေမတနေဒုနေကဟဲကေပေါ်ရလာကြတလည်းကစားဝဲထမညာတော့ကပကေပချိကောပညာဤကိုတော့တာခွတာခုတာပုတနပလို့တလည်းပဲကနေကတဲ့အောင်မဆတော့ဆွေလာပါနေတကေတော့ဘဆောနော်စေပါစေကောဒီဖလာဘကောစမေတော့တာပခါဆက်ခတဲ့ဖာဝဲတာအာမစေကောနေလောတော့ဘတော့ပလို့တဲ့ဖာလေအိုတော့တာပခါဆက်ခတဲ့ဖာကစားကဒုပူဖလက်ပါအော်တော့ဝဲတဲ့ဖာကဲကထူဖလက်ထပါဝဲကြီးဘပူဒီနောငါတဲ့ကနေတရားမဆရဆူလာပါနေကြီးတော့ဘဆောနော်စပါစေကောဒီဖလာစုကစားတာခုစောတာဖိတာမကိုဒီနောငါတဲ့တာခလီလာဖွေးတဲ့ဖာစေကောကမတာခလီလာပါလေဟခုညာထလာကြီးတော့ကဖောတော်တာထောအထောဝထောဒီခုတော့ပြဘမကိုဝါကေဟခုကနေတရားမဆရဆူပါနေကြီးတော့စပါစေကောဒီဟိုစေကောတော့ခုဝိရှတာအဖို့လေပတိစေကောနေလောတော့ဖလဲတရတမခုနာပလဒုပေဒိုတဲ့ဖာလဲတကိုတလဲခုဝိရှပုစေကောဆန်ကိုတော့အခုဒီနောငါတဲ့တော့အဝဲတဲ့ဖာကမပါဝဲတာခုဝိရှတာအဖို့တာဖိတာမဂီပပတော့ဝဲတဲ့ဖာကလဲဝဲဂီပပသူနေစကတော်မြပါလေကပါဟက်ကီတော့ဟက်ကီပါဝဲကိုဒီနောငါတဲ့ဂီပပကနေကတဲ့အောင်မဆတော့ဆူဂီလာပါနေတခေတော့ဘူးဆောဆွေပါစေကောဒီ
ပါလဲဆိုတခုစော်လက်အမြဲတာတော့အဖို့တရာခုနာဒီတဖာကိုဒီနောင်ငါတဲ့စီကောဆန်လို့ဆွေပါအောတော့ဝဲဒီတဖာလက်တာအထက်ပါထက်ကတောက်ဖို့ဒီတဖာကိုဒီနောင်ငါတဲ့ကုပွဲတော့တဂီတာဘာတော့ဆူကလစ်ကနေကတဲ့အောင်မဆတော့ဆွေပါနေကဆွေပါစီကိုဒီဖာလက်အထက်ကထက်ကတာမဲလောဒီတဖာစီကောဆန်လို့ဆွေပါအောအဝဲဒီတဖာဘကွာစမင်းတော့တာကောတာခဲတာနာတာဖို့ဒူဒူမနေနော်ဘာသာနေသူမေပါဒီတဖာလက်တီဆာလောကဘာတကြီးမေရခေါနေနေကမေပါဒီတဖာလေတိရှိနေတာဂီတာဘာလဲကဆိုင်ရဦးတော့တိကထိုးတာတော့ကဆိုင်ရကနေကတဲ့အောက်မဆွေတော့ဆွေလာဘန်ဒီကီတော့ဆွေပါစီကိုဒီမိုလီဆိုချူကိုဖလတဲ့တော့လက်တာဖီလုံးမတိုးတဲ့ကဆိုင်ရကလူကထားပုစီကိုဆန်ကိုဆွေပါကိုဒီနော်ငါတဲ့ကနေကတဲ့အောက်မဆွေတော့ဆွေဘန်ဒီကီဆွေပါစီကိုဒီတာတမတဲ့ဖာလဲဟီလောအတာလုံးမိုလီဆိုချူကိုဒီနော်ငါတဲ့စီကိုဆန်လို့ဆွေပါအောတော့လေအဝဲတဲ့ဖာတာသူလို့နေရဖို့စီကောဆိုင်ရတတဂီတာဘာတော့အဆုခလီတော့ဝဲတဲ့ဖာကပွဲတော့တဂီတာဘာတော့လေတတခုစတာဖိတာမဖို့စီကောကီဟီလာတာအိုင်ဒီအလောကနေကတဲ့အောင်မဆဒဆွေဘန်နေကီတော့ဆွေပါစီကောဒီဆိုချဖို့ကိုဒီနော်ငါတဲ့တော့ဝဲတဲ့ဖာစီကောကတင်ညာလောကီတာမီတာဒီအမေချိုးဖို့တဲ့ဖာတော့အမှုဒီချိုးဖို့တကအတုကနေကတဲ့အောင်မဆဒဆွေဘန်နေကီသူမေပါတဲ့ဖာလဲဟကမှုဟကမကလေတော့တကတကရအောင်မဆဒဆွေလာဘန်နေကီတော့ဘုကဆောနော်ဆွေပါစီကောဒီပါလေအလိုဘာကစားတာမဆတဲ့ဖာစီကိုဝဲတာမစီကိုနေလောကစားနမလထောက်ပထနေပါကတဲ့မဆတော့ဆွေပါနေတကီဆွေပါစီကိုဒီပတော့ဘူးဝဲခုနာတဲ့ဖာလောဘူးတကိုဘာတကိုတာတော့ပါလို့အလောလဲခေါ်ရှိတဲ့ဖာကိုဒီနောင်ငါတဲ့ဖူစီကိုဝဲတဲ့ဖာပပွဲတော့တဂီတာဘာတော့ဆွေကလကိုဒီနောင်ငါတဲ့လက်တာဘူးတကိုဘာတကိုတာတော့ပါဖူစီကိုတော့နော်စီကိုကမဲတာပါလဲဒီတကိုမတကိုတာဘာခေါ်တော့ကတိထရာတာဖိတာမအာမေကြီးတော့တနောစီကောလက်တာဖြီအမာတာလက်တနည်းကောမေကြီးတနောစီကောကမဲတာတရာသမတတခုစတာတရာသမဒီဖာဝေဒစီကောနေလောပစာဆွေပါစီကောဒီပတော့ပူဝဲဒီဖာဤစီကောပတော့ပူဝဲတာသမဒီဖာစီကောအဝဲဒီဖာလက်တာဘူးတကိုဘာတကိုတာပုစီကောအဝဲဒီဖာတတုပမွန်လာစီကောကွဲတာကမိကမျိုးစီကောနေလောပစာနကမလောထောက်ပိထနေပါအောဒေါ်လာဝဲဒီဖာတာဖိတာမသမီးပါသမီးအပုစီကောကစားကိုတော့အောတော့ကပွဲတော့တာဂီတာဘာတော့အဆူခလီတော့ကပွဲတော့မကတာလေပစောတာကွဲလန်တာတနာကလူကနေကတဲ့အောမဆတော့ဆွေလာပါနေကေတော့ကစားနဆွေပါစီကောဒီတနေညာအေးစီကောကမူတာပိုအစီကောတော့တဒူတာအောတက်တော့စီကောနေလောကစားနကိုတော့ပါလေတာဒူတာအောတော့တနေညာအတာမှုပူစီကောကတာကလေတခါပါတခါတော့တမခုနာဒီဖလေကဘာတော့ခုရမဲတာပူစီကောကစားနကိုတော့အောနကလေတာတော့ကနေကတဲ့အောမဆတော့ဆွေပါနေကေတော့ပတရာဒိုလကဒါဒိုထိုလေအဝဲကဟီဘာပါတော့ကဟီခေါ်ဟီနော်ပါလေကစကလူထားစေကောဆန်နဆွေပါအောတော့ကပွဲတော့တာဂီတာဘာတော့လက်တာဟဲပူစီကောခဲပါဝဲဝီဘဘာတော့ကဆန်နကိုတော့အောတော့ကဟီခေါ်ဟီနော်လောပါတီတာဂီဘဘာကနေကတဲ့အောမဆဒဆွေပန်ဒီကီဆွေပါစီကောတဲ့ဝဲအတော်မခဆညာပူစီကောကစကတူပါလေတတခုစတာပိတာမအာနေဒီအလောကနေကတဲ့အောမဆဒဆွေပန်ဒီကီတော့ဒီနေညာဤစီကောဘလဲကဖိတကုမတကုတာလေတာဘူတာဘာတကတော့ဘူးကိုဒီနောင်ရတဲ့စေကောကစားနကိုတော့အော်နကလက်တာတော့အော်ကနေကတဲ့အောင်မဆတော့ဆွေပန်နေဒီတော့ဘဝဲတဲ့ဖာလေတော်ညာဤပပပတော်ပတာတော့ဘူတကိုဘာတကိုတာဘူးစေကောပတာမွန်နေတာလို့တဲ့ဖာစေကောကိုဝဲတာကမြင်ကမျိုးစေကောနေလို့ကစားဘယ်တစ်ပညာဘတ်တစ်ပညာမိတာထဲကစားရကနေလို့ကစားနကမလထောက်ပထနေပါအော်ကိုဒီနောင်ရတဲ့ကနေကတဲ့အောင်မဆတော့ဆွေပန်နေဒီဒါခိလေပခိမကြီးတော့ပတခိတော့လို့တဲ့ဖာစေကောကစန်တီပညာလို့နကမလထောက်ပထနေပါပါနေတကေတော့ယဖိတိုင်နေတမီလေယူဝါတော့တော်လို့ပါမြေတခေါနေဖိထလေပန်ဆာရီဖွေရှုခရမြေဟိုယခိတော့စီဘူးနာလို့တိုင်အရွာပါတာဘဆစီမခိုပါအောအမေလမ်ခိုပါအောဝန်ဘာတာပါဆဆမော်မူဒေလမ်ခိုတော့နေမောတာမာတာလို့ဟုတ်ကဲ့တဲဒါနတာရဘလောတနေဟောတရားကိုနေလာပါလို့စတိလာဘကမာဒီပရဂုပါကမာဘုဒ္ဓဘာသာနိတူတူလည်းနပါစုတာလည်းစောတယ်မေတောကလာပါလို့တိုက်တာအဂေဒီဘောဘောပတစတာကတော့တာလာတာကိုပေါ်နေဒီနတာအစိုး
Kasa Yeshu Christ blue po. You are a jaeta qui. Tamisoski ta relu mulu. You are the Gatagaho ta suisua. Ta sutagamo, ta hutapo. A ta leta poe. Do lurdu poe wa couple one sorry for Yeshu Christ. Do ata udo wa couple to nyek saklita. Yata swikalo balo to nyek sapamlo, letru sumubu. La tokur me wasarlo, tasata putra huro to sata body bako gade. Yapamlo, letru sumubu zumid in Facebook live stream YouTube kodi nogade. La buto the cook, mato the kuyale to let thado tamita to. The Kadiba, Kalobas got near Sabum Bokwa, Bale, take a tota, Len Lavada, Tadita, Tatiba, third of the Hudo, whether to Tuntunli Lavadaki, Kohi Nota. Hudo, the Nina Sabum Walla, Taleta, Titra to Tamchi, Letaki to, Hudo, Drami Edida Pumpula, Talela, Wedku, Hudo, Walla, Udo Taletaki, appointment in the pa, Walla Basu Basadi pa. Do ula hila khora ta sai ta sada kwa de dupoda ula tle ta siblu sipodo udo ni u plesake kodi no ga de alo yo pwa mu le ula sa ko ti menya kodi no ga de le ka ma ta ku ta ta mu la padi chik le di me tu ma du obado ma si obado ti la ta la ta pwe khain ne do sunya aso so kha kha ni de ki amen Say about that. Happy New Day, Happy New Year. Happy New Day to you all. W yasuri kuti koduna dani deke. Niai siblik saya aduma, da peda bu batenya tagi dare takle di depa, le niai, udah dasar let sidike, kei buat di depa dompre wido, gue da tajot da tawi de gue da community se nagi niai malah soi malah kaya pauza pu, nagi da tay no pawa kalle di la, na. Atau apa ya dah atau, nah, berkata itu ni saya berkata ini, kita ni nari di la tenari cini, tidak ada contoh ni, orang kata korban wah, dah orang di yang dah terpakai tela, orang cepat kini bapa lah, nah, ini buat apa, berkata lewat adalah tenari dah cinari ni, putar di depan kata. Putih depan, nawa di pakai toko mewah me kinari dot tenari ni, bawa
ba thì bà cái hi cái là có bài đó mình là anh ấy tên này lui này đi bên có ba chữ bà là cái gì mình trả chữ bà cái lì là trên như vậy trả là lú đó bà cái nào ba chữ bà trên như vậy bộ đó bà là so ăn cái bà là cái này là thì bà này và có trả ưu tiên bây giờ làm phong một tí là ở đó có tiền nào ba chữ bà là có sẽ có ở đó có con như này đã bà là something morning devotion ở đó cứ ta mình sao có đã ba đi quê sao cũng có là đi đảo to là đi đảo ba thì phải đảo cửa mẹ mình hạ con này bây giờ đang mình đi phụ mình là mình làm đó ở đó cái đảo cửa mẹ đã là đảo ta đó ở đó đã bắt đầu cái đó cái thứ sao ta bỏ thì phải mình ba thì ba ta mà luôn sao sẽ được bài là nhà chơi một xí này loအခုနေတနည်းအေးပွဲတဲ့ဖာပတာခုတော့ဘဖို့လီလက်ထရီနီယူပလက်ဆက်ကြတဲ့တနည်းကွဲဘူးကွဲပါရတဲ့ဖာဒီအိုအခုနေမိဘထွဲတဲ့တမီလဲဘလဲအဘထွဲဘူးတီတီတဲ့ဖာတဲ့လဲစကောဝဒီဒီပတဲ့ကတူဒီပကိုလလဲတက်တော့ပွေလဲသူတို့စမဘူးမိဘမကဟာတော့တော့တနည်းနေဒီမင်းဒီတော်လာတော်တဲ့ပူတော့ဘုခီကလဲဘေရာပတဲ့ကွာခလီဖိုđó phụ nữ là mình đã đem về ai trả mu đó thì ba cái hình này đã được double đó khi nó sau cái đó khi này là double thì này mình phải thì phải là ta chịu đó ta khử đó nó là cái đi lấy ta khử là thế cái hình này đã được double cái đi bà ni to la to cái này cái này là sẽ có là ta bù tiền nó sẽ ski là và khéo lại số cái là ni double sẽ có tại vì pakai masuk ke tina soski ni lo aku ni pada pa bodoh tabu batinya so la tina bat pa da de nyai yana ta pa te la pwe sa tabo mi ge apu li ti pa me ka pa tu pa ta la pati tra thu le dai khoi na wa te ka pa la ki ko da he ko aku ni de nyai pada we wo aram mo si ko mo ka ma ni ka pa ti laผัดไทยก็ดีแล้วเป็นเดียดีเด็ดป่ะเนาะชอบกันมาทีละแต่ก็เด้ก็ดีแหละว่าเด็ดผาปูดตาควายตาเสดเล่นเล่นปูปุยแล้วปูดีดอกตากีตาบ้านเดียวปูดีก็ไตรตาเตล้อเจอละมีภาษาหัวปูดีตาออกปูดอกแล้วก็เนี่ยFrench เนาะจะมีแต่ภาษาว่าจะยังจิตปัตตาปัตติกิตาปัตแล้วอุลานุสิบละอัตโตเด็ดภาษาเขาเดี๋ยว French เนาะเคยทำဖွေလို့ဒါတော့ပရိကာဒီမိဒီကာဒီန်တဲ့ဘာနော်အခုနေချိပါလာတဲ့တာပြီအခုတနည်းရေးပွဲတဲ့ဘာရေကတလို့တဲ့တာတီတာဆလောတော့ဒီတာတိုက်ဒီဘုဖနေပေါ့နော်မိဒလအဖရိကတမ်ဗီဒီယိုတူပေါ်ကူတတိတရိုက်တာကွာကပိစီကိုကကဗီဒီယိုဘပေါကဘောကွာကောမြဲတာ spread စီကိုဝါလာ12 to ဘာကွာနေ L2 တာတိုက်တခိုင်လောကမကမှာมันน่าก็วันดีอะลากันดีมันก็ไต่ได้แต่ดีแล้วควายดีควายนะก็มันก็ไต่ได้แต่ดีเราก็มั่งก็มันน่าก็ที่ตรัสจนตัวเลี้ยวนะบ้าที่บ้านแต่ก็ตัวเลี้ยวเท่านั้นบ่อยบ้าที่บ้านแต่ละลูกได้ก็อันนั้นก็บาปเชื่อมเลยสุดละตีเจนเลยแต่แม้เอากำเลยพิจารณาเก่งก็เลยดูตัวกูจูบีตีได้ขวัญพยายามมาเปย์บูเป็นรถแต่เห็นเลยบุตรค่ะအဲ့ဒီလေဘုဒ္ဓခါနေတညိုက်တာတိုင်လည်းပကတာကကိုတော်လို့ယောမာတာအဒုလက်တတိတေညာဆုခမစေအာခေါ်တာရစာကွဲလာအာဂတိတရာတတိယဝဲပါလေလားနော်ခေါ်ရစာကွဲနေစီဝီဒါဒီတော့ကဲကရတတိုင်တရခုနေနော်ရတဲ့လေဘုဒ္ဓဘာမလဲရကွယ်ဝီလမနိုင်ခိနိုင်တခေါရတိတဲ့နုတ်အခုနေအကောမနေရတာခိပစောတော့แล้วปกติว่าเดินนกสปูนี่အခုနေတနည်းပွဲတဲ့တပါဒီတော့ပကတဲ့စကလမစကောတာတာဘာစကတော်နေအခုနေပွဲတဲ့တပါပကတာဝီအောတော့တတိုင်ဒီမီလာညညဖို့တော့ရွဖို့လောမဆာနဂရကရေရနေရုဒယတာရတိကာတရံပပလလက်တဲ့ထောက်ဘူးလားအဲ့လိုလောက်နေမီကွက်တတိုင်နေမီဒကလက်တော့တန်နေတမေအဲ့လိုလောက်အခုနေနော်akiku di ko par kaka ako ni no di nyo na kila
aki podi da ba ane wa ba chai khomya ba chai da khomya ame ding do ba do ka ba pa kha kha no mi ba ta mi no ako ne pwe de ba ka ta wi da so da di ko or pya ti lo ba mla so ye na ke ye kwa da wi ta pi no ako ni so dai no yu kwa de ti lo le no ako ne pwe de ba ka ta yi spread ni ko ka ni ta de ka video ka base no wala de la ye kwe so ka kho ka la ka sila no wala kwa the na te la kwa the la no ba ti pa la so ba ti pa pe ba ti pa apa pa ta ku te ku ba do pa to o pa uda ba khi da la na do ne la wa ta ta wi le uda na a yu la amu akla ni te yu hu ta ble lo no puede de ba pa lo le pa mi de me pa le pu ba sa na di te nya pa ne ka li tha le ba ba ma la ka pa ki sa yo le ta la pu lo do kwa khu de a ke puede de ba pu do ta sa to community sin sa to lo ba sa phe te di bu ki cho ko pa ta tai pu de yu i da ba ka tai ki ta tai ti tu to ni nya i ta tai pu de ba le pu de kwa ta sa si to lo mi ge pa tra shu tata widi patai da badi bu basa di lagi tanyai bamba pake tuju tempat tuju mege segi pua do du te sibli kusala udo pala mat kudala da kweta tuita sa tulu do tu sine kle khudo poli de basa wa la da de khudo mula sokola da de suyo ko ngade do tanyai ta rela kle la le da khai yo la pa ko pla ro si ko ni ki do ala ta ke le sina pa pa wala na po tu lo kwa sui pwa ku do wala mat ku ra ko de ko bla kri sa ta bu ye shi mi lo ta ba mu so si sa yo amen ke se ko bi de mi ta mi sa na wa da mi do ra da mi e do wala e do ta le life ko la
တဲ့ဒီတော့ခွာရအဖတ်ပုံစံခုတည်းနေနော် ဒီလာနိုင်ခဘာမခွလာစမှာခလီကတဲ့အတံဘောတကယ်ရဆိုတော့မမကကတ်တယ်တော့ခေါပလိုရမူလဲခေါပလိုပဝဲကိကတိုကိစီယခုခေါ်စနီအတော်ကိကတိုကိစီဟူAdasi sabajale sunya kepona kya sabwa nalana me sabwa dihala jao jamla jama kwakako pakado ti kokwe obatu bubata jaena Ato Adasa Sika Chotarawa Tani Wino Tani Koplo Baja Omu Wakachi Plana Yamata Do Gatapa Gomewe Tadu Tenya Superwe Kemasita Kamata Jamatinya jate Chepwala suna akali tinya Mahamasa sukela Immanuela kodikoda Kaya Jesus sukata Anyari nyola na Mapukura ni pamaka bine Yamata duk Katapago me way, Teddy Pena super way, you take the pocha, Tabutlan. No, you can say you quite the pocha at Butlun. No, well, but the other game, a genius sono, Miate, Geniate Yaga, Payaguma, Ju, Tim Pimothy. I could say I do the pocha the color. No. Ta adu kutela ke saya mau ada ni mila terdifinya so pertama dan not ada mila ada planning. Keba tolak apa? Kau ya mila kepawe kikato kisia. Suni
kisi hu bai pasu sabatale sunya kapuna da sabwa nalana mi sabwa why Allah ta o tam la kwa ka ko bakado ti ko we o bata tu ta ta ena ka ato pleta so swika to ta na pa tani we no tani o blo bata o mu wa ka chi plana Sita kamata nile Bajapatinya tete Chepwala suna kakalitinya Bahamasa sukela Emanuela koni kona Kaya jula sukata Isa sa Tablo Akanao pa Yusung kumbak Sa daw pamilya na so pada pini keme kaplo ya blue le kaplo pawe ki kato ki siya you khosu ni ata ki kato ki si hu base pini ki si hu no Ipasi sapatale sunya kapona ta sapwan nalana me sapwa li alata o tablo ta makwa ka ko pakado tu ko pwe mo patu bu pata ja enaka ato pleta so sika jodana pwa tani wi do tani koplo pata omu waka chi plana kuram yamata do katapago miwe tani tenya supawe Kamasita kamata dile Matamatinya tate Chepwala su na akalutenya Mahamasa sukela Immanuela koni kona Kaitula sukata Kurap tamat belum Yamata do katapago miwe taditenya supawe Kamasita kamata dile Batamatinya tate Chepwala su na kalutenya Mahamasa sukela Immanuela koni kona Kaitula sukata. Đó, như sau các bạn sau đó, ta mình là có được tâm lý sẽ có lẽ, nó tay ở đây tâm lý là, nó ta qua lâu qua tới đây thì nó bá quá, vậy đó, thắt phút lại vậy đó, lo sao ta khui ra nên bắt khơi cả sẽ, Yamata do katapago miwe, nó phải nên bắt khơi cả bên sẽ, nó, mình được khơi này chắc cái cửa tay nó, đó. Depwala su na akalutenya na ke job kala sa kala pas pa moya muda doda bida ka thani wala dan de won bla na to lu kha tipa muda ka no wa ai ta mu wa muda ka thak ka ni wala dan de won bla mi ba ma ka di da dan de Mưa đàn đẻ là giặc rất quá, lại thằng đi vào chỉ cố đã khi lên, thằng đi vào spread nó bớt xe, nó bớt xe,
Lawa ko wiki ru ba hu da na mi bla ba kala ta de ba so la ti sa ba al to be ka aki wo base me ten na me base di ke jot sa di ten na bo at ko bo de sa ka ta ba no so la bi la ti ma ba kala de no ka ta na do mi ba na bo da ba ko la Kaya pagkalala nus papidim tu pot tanwat sena. Koplo ya le koplo pawe ki kato ki siye you kosuni ata ki kato ki siye ipasi sapatale sunya mi ba ala to do ti do ka ta span no bu bu na oplo ya ble le koplo pa we ki ka to ki si ya you ko se ni ata ki ka to ki si you Pase sapatale sunya kapuna ta sapa alana meka pa aloja o tabla ma kwa ka ko pakano ji ko kwe Alana
ကဲ base နော်ကဲ base တိတိုင်းတာဟဲကြော်နေတာဘူးလားအဲ့ base ကနေစစ်ပေါ်Get bass, base super bass. Ouais. ကဲ base Call, 2, 2, 3, go. Call, blue, you are blue. Let call, blue, boy. King, to, kiss, yeah. You call, sunny, a thought. King, to, kiss, who. Ipa, susra, patale, sunya. Kepunata serpua Nala nami pepua Jayana Verse 2 now, man, verse 2 Verse 2 Lord, Damakwa kako Pekenu tu kopwe Mo pepeta Jayana ke ato Pleta sosri Ketutano pwa Teni wino teni Koplo peta umu Wakati plana Yuamata no Ketapengo Mewe tendu tinya sopawe Kem setagama tandile Macada tetinya te Te puala suna kalu Tinya mahamasa sokela Emanuela koni kona Tegina sokata kata Emanuela koni kona Nikona Emanuela koni kona Keitula sokata kata Nhớ lắm mình đi lo nào တဲ့နာဘလော့တဲ့နာကွက်
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
ကတဲ့တော့ဒီတာတယ်လေစက်ကတာကတိလားဒါကဒီတာတို့လည်းဒါပဲပွေလာတဲ့တဲ့ ဆက်ရတဲ့ပါ ที่ช่วยได้แต่ประมาณมีบาปก็ตายละฮะเนาะแต่ดิตาวิตใครเนี่ยมีมือกับก็สุขายเสนาอะไรแล้วสักคนก็มีสุขกับเราตาตายคุยบานเรากันดีๆกันเนาะแกดับเลยแกจะรู้ใช่ตราตุเลยออกกุศลเยซูมวยชีพละกุฎทอดตราตุเลยหุ่นดีอกุฎได้ฮาร์กุฎได้เนาะโน้หุบไปขี้เล็บมาก็ทอดเนี่ยดิตราได้เสนาไอ้โชว์ชกาลียาดีแม่นี่สิตรอโคโคเนี่ยเนาะตุตุเลยดานนี่กูไตหาฮีกูบาไตအခုနေအီကတမေဘကညောစီနော်ကေယောတကောတကကကြီးနော်နော်ဖတ်ထောတကတူတာတော့ဖတ်တူနော်ဒီတော့တရဒူတီမတေစာနော်ဘာတာခုဒမလည်းဒီလည်းပဲတဲ့ပါနော်ကိလာဂီတာဆက်တော်လည်းဝတာစပူတော့တညဒီဝတဲတာတော့တပိုင်တော့တာကဘာကိုနဲ့တကေကိုဒီပြရတာဆက်တာအပြရလောတာကေနော်ဒါမေပူတာမပကနေတိုက်ကြတာနော်စာလနွိနာရီနော်ဒီလာကောတနာရီဒါပဒီထော်လဲသူလေပောက်ကြရပဒီကီရလားနော်အဲဆရာတော်အလက်နော်ကျွန်တော်တို့ဘုရားသခင်ကိုအထူးကျေးဇူးတင်တယ်ကျွန်တော်တို့ဘုရားသခင်ကကျွန်တော်ကဒီလိုပဲယုံတယ်ဘုရားသခင်ကဆရာထွတ်ထွန်းလင်းကိုပို့တာမဟုတ်ပါဘူးသူရဲ့နှုတ်ကပတ်တော်ကိုဆရာထွတ်ထွန်းလင်းအားဖြင့်ကျွန်တော်တို့စီပို့ပေးတာအဲ့တော့ဒီနေ့နေ့သက်ကျွန်တော်တို့နှုတ်ကပတ်တော်ခိုင်ပွဲရအတွက်တော်၎င်းဘုရားသခင်ကဆရာအားဖြင့်ကျွန်တော်တို့ဘာပြောမလဲဘာကိုလိုက်လျှောက်စေခြင်းလဲဆိုတော့ဆရာအားဖြင့်နော်ကျ
ကျွန်တော်တို့ဘုရားသခင်ပို့ပေးတဲ့အရာတွေဘုရားကိုကျေးဇူးတင်လို့ဒီနေ့ကျွန်တော်တို့ကပတ်တော်ကိုစိတ်အားထက်သန်စွာအာရပါရနော်အချိန်အများကြီးပေးပြီးတော့ဝင်ငါမဲ့ဆရာကိုလည်းအထူးပဲကျေးဇူးတင်တယ်အခုအချိန်9နာရီနဲ့10နာရီထိဆရာမောရင်ပြောကျွန်တော်တချင်းဆိုမယ်နော်မမောသေးတော့နော်ဆက်တာတော့မောရင်တော့နည်းနည်းနိုင်လက်နော် ကျွန်တော်ပြိတ္တများရှေ့ကျေးဇူးပြု၍ဘုဘကအနောက်ကထိုင်နေသူဒီတော့ပြိတ္တများရှေ့ဆရာနဲ့နီးလေကောင်းနေပဲနော်ရှေးစွာဘုရားသခင်ကိုကျေးဇူးတင်ပါတယ်ကျွန်တော်တို့တရက်တာပေါ့ဓမ္မကျမ်းစာသင်ကြားခြင်းတဏှာရင်ထိကျွန်တော်ကျမ်းစာမသင်ခင်ပေါ့ပြိတ္တနဲ့ကျွန်တော်နဲ့သဘောတူရအောင်ကျွန်တော်ကပလင်ပေါ်မှာလဲနေတယ်အရက်လည်းရှိတယ်ခင်ဗျားတို့ကထိုင်နေတယ်ဆိုတော့ငိုက်တော့ငိုက်ပါမအိပ်ပါနဲ့ကျမ်းစာသင်တွေ့ရတယ်ငိုက်တော့ငိုက်ပါမအိပ်ပါနဲ့အဲ့လိုပြောတဲ့အခါမှာအိပ်တဲ့လူတွေ့ပြန်အောင်အိပ်တော့အိပ်ပါမဟောက်ပါနဲ့အဲ့ရင်ဟောက်တာကြားဘူးလားကိုဟောက်ရင်တော့ကိုမသိဘူးပေါ့နော်သူများဟောက်တယ်ဆိုကိုကြားရတယ်ဟောက်တော့ဟောက်ပါမကြဲပါနဲ့ဟောက်လို့ကြဲပြီးဆိုရင်ခဏ break လုပ်မယ်အားလုံးသဘောတူလားမတူလို့မရဘူးလေဆရာသင်ချင်းနေတယ်ဒါပေမဲ့အပေါ်မှာသင်ချင်းနေအောက်မှာဟောက်နေပြီဆိုတော့အလုပ်မဖြစ်တော့ဘူးလေဒါပေမဲ့ကျမ်းစာမသင်ခင်ကျွန်တော်တို့အားလုံးဘာဖြစ်လဲပြိတ္တနဲ့ကျွန်တော်နဲ့သဘောတူအောင်ဟောက်တာအတန်ကျယ်ပြီးဆိုရင်ကျွန်တော်ခဏ break လုပ်မယ်โอเคဒါဆိုရင်ဒီနေ့2026ခုနှစ်နှစ်တစ်3ရက်ရောက်မလျှောက်ရသေးတဲ့နှစ်တစ်ခရီးကိုအစပြုတဲ့ဒီအသင်းတော်ကကျမ်းစာနဲ့ဘာဖြစ်လဲအစပြုတဲ့အခါမှာကျွန်တော်ကနှစ်တစ်ဆိုတာစရင်ချုပ်တဲ့ကာလကဲ2025ခုနှစ်ကျော်သွားပြီကျော်သွားတဲ့အခါမှာနံပါတ်1ဖျားသခင်ပို့လို့နှစ်တစ်ရောက်တာကိုကျမ်းမာလို့ကိုဆေးဝါးကောင်းလို့ဆရာဝန်တင်ရှိလို့အသက်ရှင်ပြီးတော့နှစ်တစ်ရောက်တာမဟုတ်ဘူးဒါပေမဲ့နှစ်တစ်ရောက်တိုင်းပေါ့နှစ်ဟောင်းမှာဘုရားသခင်ပို့ခဲ့တဲ့ဘာဖြစ်လဲတော့ကောင်းကြီးမင်္ဂလာတွေဘုရားသခင်ကျွန်တော်တို့ကိုခက်ခဲမှုတွေကကြော်ဖြတ်နိုင်တဲ့ခွန်အားတွေကိုပြန်တတိရအောင်နှစ်သိရောက်ပြီးဆိုရင်ကြံခဲ့တာတွေဘာမှတတိမရပဲခြံထားဖို့မဟုတ်ဒုတိယနှစ်သိရောက်တဲ့အခါတိုင်းဒုတိယကတော့ဘာလဲဆိုတော့ကိုမှားခဲ့တာတွေရှိတယ်ဒီနေရာမှာကျွန်တော်တို့အားလုံးမှားမိတာတွေကိုနှစ်သက်ထဲရောက်ရင်ပြန်မမားဘူးဒီအမားကိုနှစ်သက်ထဲကိုထပ်ပြီးမကျူးလို့ဘူးဒါတော့ဇန်နဝါရီလဆိုတာဂျီနက်ဆိုတဲ့နတ်ဖျားကိုဂုံပြူတာအဲ့ဂျီနက်ဆိုတဲ့နတ်ဖျားမှာတဲ့မျက်နှာနှစ်ဖက်ရှိတယ်နောက်မျက်နှာတတဝါအားလုံးဟာနောက်ကိုကြည့်ချင်ပြန်လှည့်ရသူကတော့မဟုတ်ဘူးနောက်မျက်နှာမှာနှစ်ဟောင်းမှာနှစ်ချက်ကိုကျွန်တော်သင်ခန်းစာပြန်ယူတာကိုမှားခဲ့တာကိုနှစ်တစ်မှာထပ်မမှားဘူးဒုတိယကတော့ဘုရားသခင်ပို့တဲ့နေ့ရက်ဒီအတွက်နှစ်တစ်ထဲရောက်လာတာကိုကျေးဇူးတော်ချီးမွမ်းဖို့ကဲရှေ့မျက်နှာကြတော့ဗာလဲဆိုတော့ရှေ့ကိုသွားတဲ့နှစ်တစ်ခရီးမှာတဲ့တုတ်တန်ကျမ်းခန်းကြီး3အငယ်9-6-9မှာထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ကိုးစားပါကိုညံကိုအမိမပြုနဲ့သွားလေရာ၌ထာဝရဘုရားကိုမျက်မှောက်ပြုပါနှစ်တစ်ကိုသွားရင်ကျွန်တော်တို့ကဘုရားကိုပဲမျက်မှောက်ပြုပြီးတော့ခရီးဆက်ပါဒါဆိုရင်တဲ့တဲ့ရဲ့လမ်းခရီးကိုကျွန်တော်နှစ်တစ်ရဲ့လမ်းခရီးကိုဘုရားကပဲ့ပင်မယ်တနည်းအားပြောလို့ရှိရင်နှစ်တစ်ကိုကျွန်တော်တို့သွားတဲ့3ရက်ရောက်ပြီ365ရက်မှာ300ကျော်ကမလျှောက်ရသေးဘူးဒါဆိုရင်ကျွန်တော်တို့အားလုံးမျက်မှောက်ပြုပါဘယ်သူ့ကိုမျက်မှောက်ပြုရမှာလဲထာဝရဘုရားကိုမျက်မှောက်ပြုပြီးတော့နှစ်တစ်ကိုလျှောက်
ကောင်းပြီဒါဆိုနှစ်တစ်ဆိုတာစရင်ချုပ်တဲ့ကာလ NGO မှာပဲလို့တိုင်းပြည်တာဝန်ထမ်းဆောင်တဲ့ဝန်ထမ်းပဲလို့ကုမ္ပဏီမှာပဲလို့2025ခုနှစ်ကိုကျွန်တော်စရင်ချုပ်ရအောင်ကျွန်တော်ရှောက်ခဲ့ပြီးသွားပြီပြန်လဲပြင်လို့မရတော့စရင်ချုပ်ရင်အုပ်စု3စုရှိတစုကတော့စာမွဲကြတယ်ကျွန်တော်တို့စရင်ချုပ်ပြီးတော့တင်ရမှာလဲဘသူ့ကိုတင်ရမှာလဲသူဖယားကိုတင်ရမှာတအုပ်စုကစာမွဲကြတယ်ဘယ်လိုလူတွေစာမွဲကြတယ်ကျွန်တော်တို့ခရိယန်ဘုန်းကြီးတိတ်ခါရဆရာကျမ်းစာတင်တဲ့သူအချို့တော့အားလုံးမဟုတ်ဘာဖြစ်လို့လဲသူတို့ကအမှုတော်ဆောင်နေပဲလေပလင်ပေါ်မှာကျမ်းစာတင်တဲ့အခါမှာတရားဟောတဲ့အခါမှားရောနဲ့သွန်သင်တဲ့သင်အုပ်ဆရာတွေအမှုတော်ဆောင်တွေကျမ်းစာတင်တဲ့လိုင်းပေါ်မှာအများကြီးပဲတွေ့ရတယ်ဒါညင်းလို့မရဘူးအဲ့လိုမျိုးလူတွေကအတင်းသူအတင်းသားယုံကြည်သူတွေကိုလမ်းလွှဲအောင်လုပ်တဲ့သူတွေအားလုံးစာမွေးကြတယ်သူကနာမည်ကြီးတဲ့ဆရာဖြစ်နိုင်တယ်လူသိတဲ့ဆရာလည်းဖြစ်နိုင်တယ်ဒါပေမဲ့မှားယွင်းတဲ့တွင်တင်တဲ့ဆရာအကုန်လုံးဟာစာမွေးကြတယ်ဒုတိယစာမွေးကြတဲ့သူတွေကအတင်းသားတွေအဲ့ဆရာမှားနေတာကိုတဲ့ထောက်ခံတဲ့အတင်းသားတွေစာမွေးကြတယ်ကျွန်တော်ပတ်ဝန်းကျင်မှာလိုင်းပေါ်မှာရှိနေတယ်ဖယားရဲ့တရားကိုလမ်းလွဲအောင်လုပ်တဲ့သူအကုန်လုံးလမ်းလွဲတဲ့ဆရာတွေကိုထောက်ခံတဲ့သူအကုန်လုံးစာမွေးကြတယ်ဒါ2025ခုနှစ်ရဲ့ record ကဲဒုတိယစာမွေးအောင်သူစ조사ပြီးတော့လိုက်လျှောက်တယ်မတက်နိုင်တာတွေလည်းရှိတယ်တတိယဂုံတူးထွက်တယ်ကဲကျွန်တော်နဲ့ line ပေါ်မှာစမ်းစာခံယူနေတဲ့သူတွေနဲ့ဒီပြိတ္တတွေနဲ့အဲ့အုပ်စု3စုထဲမှာဘယ်အုပ်စုမှာပါမှာလဲကိုအသိဆုံးပဲပြန်ပြင်လို့လည်းမရတော့ကျွန်တော်တပည့်မလေးတယောက်ကဆရာတဲ့ကျမကတော့တဲ့စာမွဲအောင်တယ်ဒါပေမဲ့ဘယ်လိုအောင်တာလဲဆိုတော့ဆရာမက grace ပေါ့ကျေးဇူးတော် Mauritian ထိုင်တာ2မှတ်3မှတ်တိုးပေးပြီးတော့အောင်တာကဲဒီပြိတ္တတွေအကုန်လုံးဘယ်အုပ်စုထဲမှာပါလဲကိုယ့်ကိုအတိဆုံးပဲဖျားကိုလည်းညာလို့မရဘူးကောင်းပြီဒါဆို2026ခုနှစ်နောက်ဆုံးသောရက်ရောက်ရင်လည်း report တင်ရမယ်2025ခုနှစ် result ထက်ပိုကောင်းရမယ်ပိုကောင်းအောင်အသက်ရှင်မှာဖျားသခင်ဘုန်းထင်ရှားတဲ့အသင်းသူအသင်းသားတွေဖျားသခင်ဘုန်းထင်ရှားတဲ့သင်းဦးဆရာတွေဖျားသခင်ဘုန်းထင်ရှားတဲ့ကျမ်းစာသင်တဲ့အမှုတော်ဆောင်တွေဖြစ်မယ်ပိုကောင်းအောင်အသက်ရှင်ဖို့တစ်ခုပဲလုပ်ပါယောဟန်ခန်းကြီး8အငယ်31သင်တို့သည်တဲ့ငါ၏ဒေသနာ၌တည်ရင်ငါတပည့်အစ်စ်ဖြစ်တယ်ဒေသနာ၌တည်တဲ့သူပဲဂုဏ်ထူးထွက်မှာဒေသနာ၌တည်တဲ့သူပဲစာမွဲအောင်ပါဒေသနာ၌မတည်တဲ့မိသူမဆိုစာမွဲတဖုံဖုံကြမှာပဲဒါကြောင့်ကျွန်တော်တို့အားလုံးဒီကျမ်းစာသင်တန်းဟာတစ်နှစ်လုံးအတွက် assignment ကျွန်တော်ငငယ်တော့က state ကျောင်းမှာကျွန်တော် UK ကျောင်းမှာအထက4ကျင့်မတိုင်းကျောင်းမှာကျွန်တော်ကျောင်းတက်ခဲ့ရန်ကုန်မှာပေါ့ကျောင်းတက်ခဲ့တော့ကျွန်တော်8တန်း9တန်း10တန်းမှာဘာလုပ်လဲဆိုတော့ volleyball ပုတ်ကျွန်တော်တို့ရန်ကုန်တိုင်းမှာ16နှစ်အောက်လူငယ်ကျွန်တော်ရက်ကွက်ကဗော်လီဘောသွားပုတ် chemistry ဆရာမကစာအမေးတန်ကျွန်တော်9တန်း10တန်းမှာဒီမှာလဲပြိုင်ပွဲဆရာမကလည်းအပတ်တိုင်းစာမေးတယ်အဲ့ဒီအပတ်မှာပြိုင်ပွဲရှိတော့ကျွန်တော်စာမချက်ဖြစ်တော့အတန်းကိုမဝင်ချင်ဘူးကြောင်းလည်းမပြေးတတ်ဘူးနောက်ပိတ်ဆုံးတော့အဲ့အတန်းကိုဝင်ဖို့ရတော့စိတ်လေးနေကျွန်တော်တငယ်ချင်းကိုမေးတယ်မင်းရောစာချက်ခဲ့တာမင်းနဲ့ငါနဲ့ဘော်လီရောအတူတူပုတ်ခဲ့တာဘယ်လိုလုပ်ကြက်မှာလဲကျွန်တော်အားရှိပါပြီကိုကစာမရဘူးသူလည်းစာမရဘူးဆိုတော့ तू ကကျွန်တော်အားပေးတယ်မင်းတိတ်စိတ်မပူပါနဲ့တဲ့ဟာစာမရရင်မေးပါဒီဆီယမမေးပါလဲငါသိတယ်တဲ့ဒါပေမဲ့အဲ့ဆီယမ45မိနစ်ပဲအတန်းဝင်တာပြီ
သူ့ခေါင်းလောင်းခောက်ရင်တခြားအတန်းပြောင်းရတယ်လေအဲ့45မိနစ်အတွင်းမှာဘာဖြစ်လဲဆိုတော့ငါတို့အတန်းမှာလူ90လောက်ရှိတယ်ငါတို့မေးချင်မှမေးမှာသူအများဆုံးမေးရင်တဲ့9ယောက်ပဲ10ယောက်ပဲအဲ့ထဲမှာငါတို့ပါချင်မှပါမှာမင်းတိတ်ပြီးတော့မကြောက်ပါနဲ့ကျွန်တော်အားပြီးတယ်ကျွန်တော်ကလည်းဝမ်းသာတာပေါ့ကိုယ့်နဲ့အတူစာမရတဲ့သူရှိတယ်ဆရာမကလည်းသူ့အချိန်နဲ့ပဲသူမေးမယ်ဆိုတော့ကိုမပါတော့ဘူးပေါ့အဲ့ကြောက်တင်ဘုံရဲ့အပေါ်မှာနိုင်ရှိတယ်အတန်းဝင်သွားပြီကျွန်တော်ကတခြားចောင်းသားတွေထဲအရက်နည်းနည်းရှိကျွန်တော်ရှေ့မှာကျွန်တော်တငယ်ချင်းကပူတယ်ပူပေမဲ့လည်းကျွန်တော်ကစာမရတော့ဆရာမကိုလည်းမကြည့်ရဘူးခေါင်းလေးငုပ်ပြီးတော့သူ့ရဲ့ကြောကုန်းကိုကွယ်ထားရတယ်အဲ့9မိနစ်တယောက်မေးပြီး10မိနစ်တယောက်မေး15မိနစ်တယောက်ကိုမပါဘူးနိုင်ဝက်မေးပြီး45မိနစ်ပြည့်ခါကြီးမှာဝမ်းတာနေပြီနောက်တစ်ယောက်ပဲကြံတော့တယ်ငါမပါတော့ဘူးနောက်ဆုံးတစ်ယောက်ကဆရာမမေးတဲ့သူကကျွန်တော်ပဲဖြစ်တယ်ဟာကျွန်တော်စာမရတော့ဆရာမမရိုက်ဘူးဒါမဲ့ခုံပေါ်တက်ကျွန်တော်တငယ်ချင်းမရတာသူ့ကိုမမေးတဲ့အတွက် तू ကအောက်ကနေကျွန်တော်ကိုကြီးပြီးတော့ပြောတယ်ငါ့ကိုမမေးဘူးဆိုတော့ငါထိုင်ကုန်ပေါ်မထရဘူးဒေါသထွက်တယ်ဒါပေမဲ့ကိုမစာမရတာကျောင်းသားတွေတငယ်ချင်းတွေကြည်နေတဲ့အကြည့်อ่ะမခံနိုင်ကျွန်တော်စာမရတော့ကအဲ့လိုဖြစ်ဘူးပဲမှတ်ထားတယ်နောက်တစ်ဖက်ဆရာမမေးတယ်ဗော်လီဘောပွဲတွေရှိနေပြီမှာငါရအောင်ကြက်မယ်ကြက်ပြီးတဲ့အခါမှာစာရပြီးဆိုတော့ကုတ်ချောင်းနဲ့မဝင်တော့ဘူးအခန်းထဲကိုခက်တီနဲ့ပဲဝင်လာတယ်အဲ့45မိနစ်မှာဆရာမမေးအောင်လို့ကျွန်တော်ကအရက်ကရှင်ရက်သားနဲ့ခေါင်းမော့ပြီးတော့ဆရာမကိုရှောက်ကြည့်ဆရာမကျွန်တော်မေးကျွန်တော်တသက်လုံးစာမရတဲ့ကြောင်းသားမဟုတ်ဘူးရတယ်အဲ့လိုဆရာမမျက်နှာကိုရှောက်ကြည့်နေတာဆရာမကကျွန်တော်ကို45မိနစ်သာပြီးသွားတယ်တခါမှမမေးဘူးဒေါသထွက်တယ်ကစာရတဲ့အချိန်တော့မမေးဘူးစာမရတဲ့အချိန်ပုံးနေတာတော့မှမေးတယ်အခုကျွန်တော်2026ခုနှစ်နောက်ဆုံးတော့ရက်ရောက်ရင်နှစ်ကူးတဲ့အခါတိုင်းစာမရတဲ့ចောင်းသားလို့ကုတ်ချောင်းနဲ့ခေါင်းငုပ်ပြီးတော့နှစ်ထဲဝင်ရတဲ့အဖြစ်မျိုးမဖြစ်ပါစေနဲ့ဘုရားသခင်ကို report တင်တဲ့အခါမှာသခင်ယေရှုကတာဓုသစ္စာရှိတဲ့ငယ်သားလို့အခေါ်ခံရအောင်ကျွန်တော်တို့နှစ်မှာတစ်နှစ်လုံးအတွက် assignment အခု2025ခုနှစ်ကုန်သွားပြီ report တင်တာဘယ်လို result ပဲရ2026ခုနှစ်ရဲ့3ရက်ကိုရောက်2026ခုနှစ်ရဲ့နောက်ဆုံးသောရက်ရောက်ရင်သခင်ယေရှုကို report တင်ရင်ကုတ်ချောင်းနဲ့စာမရတဲ့ကျွန်တော်တို့မဖြစ်ပါစေနဲ့အားလုံးသဘောတူလားတစ်နှစ်လုံးအတွက် assignment 2026ခုနှစ်မှာကျွန်တော်စံစာလာမတင်ရင်လေဒါလေးတော့တတိယပါကိုရှိတဲ့နေရာမှာကဲဂုံတူးထွက်ချင်ရင်တစ်ခုပဲလုပ်ပါယောဟန်ခန်းကြီး8အငယ်31ကျွန်တော်အခုနဖော်ပြယေရှုကတဲ့သင်တို့ဒီငါ့ဒေသနာ၌တည်ရင်ငါတပည့်အစ်စ်ဖြစ်တယ်ဒါဆိုရင်ခေါင်းစဉ်တစ်ခုသွားရအောင်ဒေသနာ၌တည်ဖို့ဆိုရင်ကျွန်တော်ဘာကြီးလုပ်ရမလဲဒီနေ့ခေါင်းစဉ်ကြီးတွေကိုတစ်ချက်ပြီးတစ်ချက်ကျွန်တော်ဖော်ပြချင်ပါတယ်ဒါမှဂုံတူးဖက်မှာ report တင်တဲ့အခါမှာဘာဖြစ်လဲစာရတဲ့အကြောင်းသားတို့ကျွန်တော်တို့ဘာဖြစ်မလဲဆိုတော့ဝမ်းသာစွာဖြစ်သခင်ယေရှုပြောတဲ့တာဓုသစ္စာရှိတဲ့ငယ်သားတို့အခေါ်ခံရအောင်တစ်နှစ်လုံးလုပ်ရမယ့်အရာခေါင်းစဉ်ကြီး3-4ခုကိုဒီနေ့တစ်နေ့ကကျွန်တော်အတူတကွလေ့လာရအောင်နံပါတ်1ပေါ့ဖျားသခင်နဲ့အတူသွားလာရှင်းပေါ့ဘုရားသခင်နဲ့အတူသွားလာဖို့နှစ်သက်မှာပထမဆုံးခေါင်းစဉ်လောကမှာအကောင်းဆုံးအသက်ရှင်တဲ့နီးဟာတဲ့ကိုယ့်ကိုဖန်ဆင်းတဲ့ဖျားနဲ့အတူတူသွားခြင်းဒီ2026ခုနှစ်မှာကျွန်တော်တို့ဖျားသခင်ကိုနှစ်ကုန်လို့ရှိရင် report တင် result ကောင်းမှု
ကျွန်တော်လုပ်ရမယ့်အရာကဖရာသခင်နဲ့အတူသွားလာတော့သူများကိုဖန်ဆင်းတဲ့ဖရာနဲ့အတူသွားခြင်းဟာတဲ့လောကမှာအကောင်းဆုံးအသက်ရှင်တဲ့နည်းတဲ့ဘယ်သူကပြောလဲဆိုတော့ John Wesley ဒါကြောင့်ဒီမှာရှိတဲ့အသင်းသူအသင်းသားတွေ line ပေါ်မှာနှုတ်ပတ်တော်ကိုကျမ်းစာကိုခံယူနေတဲ့သူအားလုံးဒီနှစ်သက်မှာဖရာသခင်နဲ့အတူသွားလာခြင်းဆိုတာကျွန်တော်တို့အားလုံးဘာဖြစ်လဲကြည့်ရအောင်ကျမ်းစာထဲမှာဖရာသခင်နဲ့အတူသွားတဲ့သူတွေရှိတယ်ဖရာသခင်နဲ့အတူမသွားတဲ့သူတွေရှိတယ်သွားတဲ့သူရဲ့ result ကဘာဖြစ်လဲမသွားတဲ့သူ result ကဘာဖြစ်လဲဒါကျမ်းစာထဲမှာလည်းရှိတယ်ကျွန်တော်တောင်ငူမြို့မှာလည်းရှိတယ်အသင်းတော်တိုင်းမှာလည်းရှိတယ်ဒါဆိုကျွန်တော်တို့ကဖရာသခင်နဲ့အတူသွားတာတမန်ကျမ်းစာထဲကလူပုဂ္ဂိုလ်တွေကိုကျွန်တော်ဖော်ပြကြည့်တမန်ကျမ်းစာထဲကနံပါတ်1အေးနောက်ကပ္ပဦးကျမ်းခန်းကြီး6 sorryကပ္ပဦးကျမ်းခန်းကြီး9 21ကနေ24ကျွန်တော်ပြိတ္တတွေကျမ်းစာဥပါမယ်နော်အတူတူဖတ်ကြည့်ရအောင်ဖရာသခင်နဲ့အတူသွားတဲ့အုပ်စုထဲပါနံပါတ်1ကျွန်တော်ကအေးနောက်ကိုဆွဲထုတ်ကြည့်တယ်ကျွန်တော်ကျမ်းစာအုပ်ကိုကဘာဦးကျမ်းဆိုထိတ်ဆုံးတာပဲနော်အတူတူဖတ်ကြည့်ရအောင်1 2 3အေးနောက်ဒီကဲအားလုံးအတူတူညီညီညာညာနဲ့ဖတ်ရအောင်1 2 3အေးနောက်ဒီအသက်65နှစ်ရှိတော့သားမသုရှလကိုမြင်လေ၏မသုရှလဖွားမြင်သောနောက်အေးနောက်သည်အနှစ်300ပတ်လုံးဖျားသခင်နှင့်အတူသွားလာ၍သားသမီးများကိုမြင်လေ၏အေးနောက်အသက်နှစ်ပေါင်း365နှစ်တည်းအေးနောက်သည်ဖျားသခင်နှင့်အတူသွားလာ၏နောက်တစ်ဖန်သူသည်မရှိအကြောင်းမူကားဖျားသခင်သိယူတော်မူသောကြောင့်ဒီကဲအေးနောက်ရဲ့အထုပ်ပတ်တိပေါ့အေးနောက်ဟာတဲ့အသက်65နှစ်ပြည့်တဲ့အခါသူ့ရဲ့အထုပ်ပတ်တိဟာ65နှစ်ပြည့်တဲ့အခါမှာမသုရှလသူသားမသုရှလကဲမသုရှလဟာကဘာပေါ်မှာအသက်အကြီးဆုံးအရှိဆုံးကြားဘူးလားကဲအသက်ဘယ်နှစ်လဲဘယ်လောက်လဲကျွန်တော်တို့မသိရင်ဗုဒ္ဓဘာသာ96ခိုးအဖွဲ့ရှိတယ်969နှစ်ကဘာပေါ်မှာအသက်အရှိဆုံးနှစ်ဒီအများကြီးနေခဲ့ရတယ်ကျွန်တော်ကမသုရှလကိုစိတ်ဝင်စားတယ်ကဘာပေါ်မှာအသက်အရှိဆုံးပုဂ္ဂိုလ်ဟာမသုရှလကဲမသုရှလဘာကြီးလုပ်ခဲ့လဲကျမ်းစာမှာဘာမှမရေးထားဘူးကဲဒီမှာရှိတဲ့ပြိတ္တတွေကိုကျွန်တော်မေးကြည့်မယ်အသက်ရှည်တာကောင်းလားတူတာကောင်းလားရှည်တာကောင်းလားတူတာကောင်းလားတူတာကောင်းတယ်မတူမရှိကဲအသက်ရှင်တဲ့သူအားလုံးဟာတဲ့အသက်ရှည်တာကောင်းတယ်လို့ပါစနစ်အများစုကဖြေတယ်ချွင်းချက်တွေတော့ရှိတာပေါ့လူတိုင်းဟာအသက်ရှည်တာကောင်းတယ်လို့ရေဘူးရအဖြစ်အားလုံးထောက်ခံတယ်ဒါပေမဲ့ကျွန်တော်ကမထောက်ခံရက်ွက်ထဲမှာတောင်ငူမြို့မှာမြန်မာပြည်မှာကဘာပါမကောင်းတဲ့လူတွေအသက်ရှည်တာကောင်းတာမြေကြီးကိုဒုက္ခပေးတဲ့သူတွေအသက်ရှည်တာကောင်းလားကောင်းရင်ကျွန်တော်တို့ဒုက္ခရောက်နေတာလေဒါပေမဲ့လူတိုင်းအသက်ရှည်တာမကောင်းဘူးကောင်းတဲ့သူတွေအသက်ရှည်မှကောင်းတာမကောင်းတဲ့သူတွေအသက်ရှည်တယ်မကောင်းတဲ့သူတွေဆိုတာဘာဖြစ်လဲလူတစ်ယောက်ကိုမိသားစုတစ်စုကိုနိုင်ငံတစ်ခုကိုရည်ရွယ်ချက်ရှိရှိလုပ်တဲ့သူတွေအသက်ရှည်တာမကောင်းဘူးအားလုံးသဘောတူလားတူလားတူတာပေါ့မတူလို့မရဘူးလေမကောင်းတဲ့သူတွေအသက်ရှည်ကျွန်တော်တို့ကဒုက္ခအကြီးကျယ်ရောက်နေတာလေရက်ွက်မှာအသင်းတော်မှာဒါပေမဲ့လူတိုင်းအသက်ရှည်တာမကောင်းဘူး
မကောင်းတဲ့သူတွေအသက်ရှည်တာမကောင်းဘူးကောင်းတဲ့သူတွေအသက်ရှည်တာကောင်းတယ်ဒါကြောင့်ကျွန်တော်တို့အားလုံးလူတိုင်းဟာကောင်းတဲ့သူတွေအသက်ရှည်တာပဲကောင်းတာလူတိုင်းအသက်ရှည်တာမကောင်းဘူးမကောင်းတဲ့သူတွေအသက်ရှည်တွေဒုက္ခဖို့ရောက်တယ်အခုကျွန်တော်တို့ကိုရည်ရွယ်ချက်ရှိဒုက္ခပေးတဲ့သူတွေရဲ့မျက်နာတွေနှလုံးမျက်လုံးထဲမှာပေါ်တာပဲဒါတော့ကျွန်တော်တို့အားလုံးမတုရှလဟာဘာတစ်ခုမှမလုပ်ခဲ့ဘူးမှတ်တမ်းမှတ်ရဘာတစ်ခုမှမထားခဲ့ဘူးဒါကြောင့်တချို့လူတွေကလောကကြီးထဲကိုလာတာထမင်းချက်တန်းလာကစားတာဒီမနေ့ဘာရင်စားမလဲညနေဘာရင်စားမလဲပြီးရင်အတုပါဖြစ်တယ်တင်ញိုင်းသွားတယ်ထမင်းစားဖို့လာတာဖြစ်နေတယ်သခင်ယေရှုကဖခင်ကငါတို့လူသားအနေနဲ့လာတာထမင်းချက်တန်းလာကစားဖို့လောကကြီးထဲကိုပို့လိုက်တာမဟုတ်ဘူးကျွန်တော်စိတ်မဝင်စားတော့ဘာတစ်ခုမှမလုပ်တဲ့သူမသူရှိလားကဲကျွန်တော်ရဲ့ဇက်လိုက်အနည်း300ပတ်လုံးဖခင်နဲ့အတူသွားတယ်ဖခင်နဲ့အတူသွားတယ်365ကျွန်တော်ရဲ့အေးနောက်ရဲ့ဇက်လန်းကအဓိကမိန်းဟာဖယားနဲ့အတူသွားတယ်ဒီစကားသိလာတယ်ဖယားနဲ့အတူသွားတယ်365နှစ်နေရတယ်ကဲတစ်နှစ်မှာဘယ်နှစ်ရက်ရှိတယ်365ရက် तू က365ရက်မှာမတည်ဘူးတဲ့မတည်အရှင်လက်လက်တည်တဲ့အရာသာမခံစားရဘူးအရှင်လက်လက်ဘုရားသခင်ကသူ့ကိုချီဆောင်သွားတယ်ဖယားနဲ့အတူသွားရင်ကောင်းကြီးမင်္ဂလာ3ခုရှိတယ်နံပါတ်1ဖယားနဲ့အတူသွားရင်ကောင်းကြီးမင်္ဂလာ3ခုရှိတယ်ဖယားဘုံထင်ရှားတယ်ဖယားသခင်စီကကောင်းကြီးမင်္ဂလာရတယ်နံပါတ်3ကသိခြင်းမရှိဘူးလူတစ်ယောက်ကကိုယ့်ကိုဖန်ဆင်းတဲ့ဖယားနဲ့အတူနေ့တိုင်းသွားရင်ကောင်းကြီးမင်္ဂလာ3ခုရှိတယ်တစ်ခုကဒီလူအသက်တာဖယားဘုံထင်ရှားတယ်။ဘာကြောင့်လဲဖယားနဲ့အတူသွားလို့နံပါတ်2ဒီလူအသက်တာမှာဖယားသခင်ရဲ့ blessing ကောင်းကြီးမင်္ဂလာရှောက်ပြောနေတာမဟုတ်သူ့ကိုတွေ့တာနဲ့ပဲတိတ်တပင်ကောင်းငတ်တောင်းနာနိုင်တယ်။ကောင်းကြီးဖြစ်စေကိုမိသားစုအတွက်ကိုအသင်းတော်အတွက်ကိုဆွေမျိုးအတွက်အရေးကြီးဆုံးဟာတည်ခြင်းမရှိ YC ပေါ့ဆရာကြီးဒေးဗစ်ယုံမှုကိုအဖွဲ့ရဲ့ဆောင်ဖို့ never say die ခရိယန်မှန်ရင်တည်ခြင်းမရှိဒါတို့ခရိယန်တွေတည်လို့ရှိရင်တည်တယ်လို့မသုံးဘူးကွယ်လွန်တယ်လို့မသုံးဘူးအနိစ္စရောက်တယ်လို့မသုံးဘူးဘဝတစ်ပါးပြောင်းတယ်လို့မသုံးဘူးခရစ်တော်၌အိပ်ပျော်တယ်တို့အားလုံးအိပ်ပျော်ဘူးတယ်ခရစ်တော်၌မဟုတ်သေးဘူးအိပ်ပျော်ဘူးတယ်ဟုတ်လားညတော့အိပ်လားအိတ်တယ်အခုမနေ့ပြန်ထားတယ် don't pray ခရစ်တော်၌တော့မဟုတ်ဘူးအိတ်ပြီးရင်နိုးတယ်ခရစ်တော်၌ဘုံတော်ဝင်စားတယ်ဒါပဲသုံးတယ်တည်တယ်လို့မသုံးယုံကြည်သူမှန်ရင်ဒါကြောင့်ကျွန်တော်တို့အားလုံးပေါ့365ရက်တစ်နှစ်မှာနေ့တိုင်းဖယားနဲ့အတူသွားတဲ့သူဖြစ်ရဖယားနဲ့အတူသွားတဲ့အေးနောက်ဖြစ်တယ်အေးနောက်ကောင်းကြီးမင်္ဂလာ3ခုရတယ်ကျွန်တော်တို့လည်းဒီနေ့ရစပြီးတစ်နှစ်လုံး365ရက်အခု3ရက်ဖြတ်ပြီးနောက်ကြံတဲ့300ကျော်ကိုကျွန်တော်တို့ကိုဖန်ဆင်းတဲ့ဖယားနဲ့အတူသွားရအောင်အဲ့လိုသွားမယ်ဆိုရင်တဲ့နောက်ဆုံးသောရက်2026ခုနှစ် report တင်ရင် result ကောင်းမယ်ဂုဏ်ထူးထွက်မှာအောင်မက်ကိုတာလေး Mauritius မထိုင်ရဘူးအေးစစ်ဖြစ်ဒါမှသာလေကျွန်တော်ဒီနေ့ကျမ်းစာတင်တန်းတာကောင်းကြီးမင်္ဂလာဖြစ်စေကဲဒါဆိုရင်ကျွန်တော်အားလုံးမိုးလင်းကနေမိုးချုပ်ကိုယ့်အကိုပြန်မေးကြည့်အောင်မိုးလင်းတာနဲ့ဖျားဆဆုတောင်းတာလားဖုံးစကင်တာမိုးချုပ်တာနဲ့အိပ်ရမယ့်အချိန်မအိပ်ဘူးကျွန်တော်ဖုံးမီးတွေကလင်းနေတာပဲဖုံးနဲ့သွားနေတယ်ဤပညာနဲ့သွားနေတယ်မဟုတ်ပါဘူးကျွန်တော်တို့သွားရမှာဖယားနဲ့
ဖုံးမကန်ရဘူးလို့ပြောတာမဟုတ်နော်ပထမဦးဆုံးမိုးလင်းတာနဲ့ဖယားနဲ့စဆုတောင်းမှာကျမ်းစာဖတ်ပါမိုးချုပ်ရင်ကျွန်တော်တို့အားလုံးကျမ်းစာဖတ်ပြီးတော့ daily bread ဒါမှမဟုတ်ရှင်ညစဉ်ခွန်အားဖတ်ပြီးတော့အဲ့ရဂျားမှာတော့ကိုယ့်အလုပ်တွေလုပ်ရတာပေါ့ဖယားနဲ့အတူသွားကဲဖယားနဲ့အတူသွားဂျားထဲမှာလူတွေလောက်တာ၃ခုပဲတစ်ခုကအလုပ်လုပ်တယ်ဘုရားသခင်ယုံကြည်ရေးအပ်နေထားတဲ့အလုပ်တရားတော်နဲ့အညီအလုပ်လုပ်ပါဘုရားနဲ့အတူသွားတဲ့24နာရီ24နာရီကျွန်တော်တို့အားလုံးအတူတူရတယ်အဲ့24နာရီမှာအလုပ်လုပ်တယ်ဘုရားနဲ့အတူသွားတဲ့အလုပ်ဖြစ်ရအလုပ်မှာဘာဖြစ်လဲလက်ပေးလက်ယူမလုပ်ရဘူးလက်ပြလုံအောင်အလုပ်လုပ်ရအောင်ကျွန်တော်တရားဟောချက်စာအုပ်တုံးမှာဖတ်ကြည့်သိရလက်ပြလုံအောင်အလုပ်လုပ်ရအောင်အခုတော့အဲ့လိုမဟုတ်ဘူးအစိုးရဝန်ထမ်းတွေကပတ်စံပေးမှအလုပ်လုပ်ထင်အဲ့ဒါသူဖျားနဲ့အတူသွားတဲ့ဝန်ထမ်းမဟုတ်ဘူးစာရန်လူပဲဖြစ်တယ်ဒါပေမဲ့အလုပ်လုပ်ရင်ဘာအလုပ်လုပ်လက်ပြလုံအောင်လုပ်တဲ့အလုပ်ဖြစ်အောင်လူတိုင်းအလုပ်လုပ်တယ်နံပါတ်1လူတိုင်းစားရအစားစားရတရားတော်နဲ့အညီစားတဲ့သူတွေဖြစ်ရဥပမာမတဲ့ရင်မစားနဲ့တဲ့မှစားတယောက်နဲ့တယောက်ခန္ဓာကိုယ်ရဲ့ resistance မတူဘူးကြီးကြိုဖြစ်တာချင်းတူတူတောင်မှကျွန်တော်သင်ဦးဆရာကြီးဆိုရင်သူစားချင်ပြီဆိုလို့ရှိရင်အမှုတွေခေါ်တယ်ကဲဆရာဆုတောင်းထားတယ်စားပြီးရင်ဆေးတောက်ကြအဲ့ဒါမမှန်ဘူးလေကိုနဲ့မတည့်ဘူးဆိုမစားနဲ့ကိုနဲ့တည့်မှစားဥမာဆိုပါတော့ဘလောက်ပဲကြိုက်တဲ့အစားအစာဖြစ်ဖြစ်တစ်ခါစားပြီးရင်10မိနစ်5မိနစ်ပဲအရသာပေါ်တယ်ပြီးရင်ပျောက်တာပဲဒါပေမဲ့10ရက်လောက်ကတင်ပေါ်မှာနေရမယ်ဆိုရင်ကိုမစားနဲ့ကိုခန္ဓာကိုမပင်ပန်းစေနဲ့တချို့ကပင်ပန်းရုံသာမကပဲနဲ့လေဒိုင်းကနေထွက်သွားတယ်သူ့မိန်းမမဟုတ်ဆိုမှဖြစ်ဘူးသူ့သားအဖေပျောက်တော့အဲ့ဒါတရားတော်နဲ့အညီအစားအသောက်ကိုစားသုံးမှုဖြစ်တယ်အခုက line ပေါ်မှာအစားတစ်လိုက်ပဲအဲ့လိုမျိုးမလုပ်ပါနဲ့ခန္ဓာကိုယ်ကိုပင်ပန်းစေဖရာသခင်ဖန်ဆင်းတဲ့ခန္ဓာကိုယ်ကိုပြည့်စည်အောင်မလုပ်ပါနဲ့ကိုယ်ကျမ်းမာရေးကိုဂရုစိုက်ခြင်းသည်တဲ့ကိုမိသားစုကိုချစ်ခြင်းဖြစ်တယ်တော့အလွန်အကျွံမစားပါနဲ့တရားတော်နဲ့ညီအလုပ်လုပ်ရမယ်24နာရီတရားတော်နဲ့ညီစားရမယ်ကဲတရားတော်နဲ့အညီအိဆက်ခြင်း24နာရီမှာဖျားနဲ့အတူသွားတာဒီအချက်3ချက်လုံးကိုတရားတော်နဲ့အညီကျင့်ကြံပြုမှုနေထိုင်အသက်ရှင်ပါဒါဆိုရင်အင်းနောက်ကဲ့သို့ကျွန်တော်တို့ဖြစ်မှာကဲကျွန်တော်မေးကြည့်မယ်ခင်ဗျားတို့အားလုံးပေါ့ဖျားသခင်နဲ့အတူသွားတဲ့သူဖြစ်ချင်ရလားဖြစ်ချင်ရလားတချို့ကဖျားနဲ့အတူမသွားချင်ဘူးစာရန်နဲ့ပဲသွားချင်တယ်အဲ့ဒါသူရင်ကျွန်တော်သင်ပေးလို့မရတော့ဘူးစာရန်နဲ့ပဲသွားချင်ဖျားသခင်ကလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ်လူတိုင်းဟာဖျားသခင်နဲ့အတူသွားချင်မှဒီသင်ခန်းစာကိုဆက်သွားရအောင်တချို့ကစာရန်နဲ့ပဲသွားတယ်စာရန်နဲ့ပဲသွားချင်တဲ့သူတွေရှိတယ်ကဲဖျားသခင်နဲ့အတူသွားမယ်ဆိုရင်တဲ့သွားချင်တယ်လို့ပြောတဲ့အတွက်အလုပ်လုပ်တဲ့အခါမှာနံပါတ်1မိမိစံသားနဲ့မိမိလုပ်နံပါတ်2ပတ်ဝန်းကျင်ကလုပ်ရင်ကျွန်တော်အားရပါရလို့နံပါတ်3နောက်ဆုံးမှတရားကိုရှင်းတာကဲဒီပြိတ္တတွေဖျားနဲ့အတူသွားမယ်တစ်နှစ်လုံးသွားမယ်တစ်သက်လုံးသွားမယ်ဆိုရင်တဲ့ကိုနေ့စဉ်လုပ်တဲ့အလုပ်ပေါ်မှာထားတဲ့ attitude စိတ်နေသဘောထားနဲ့ဆိုင်ဖျားသခင်နဲ့အတူသွားမယ်ဆိုရင်နံပါတ်1ဒီမှာရှိတဲ့ပြိတ္တတွေကိုကလှုပ်ချင်ပြီးဆိုရင်မိဘတာမတာတင်းဦးဆရာတာမတာကိုလှုပ်တာရှိဘူးလားကိုကအလုပ်လုပ်ချင်ပြီးဆိုရင်ဒီကိစ္စကိုလှုပ်ချင်ပြီးဆိုရင်မိဘတာလဲကိုလှုပ်တယ်ဖယားတာလဲတင်းဦးဆရာတာလဲကိုလှုပ်တာရှိဘူးလားဘဝမှာမရှိတဲ့ပုံစံနဲ့မကြည့်နဲ့ရှိဘူးတဲ့ဒုတိယကိုကလှုပ်လိုက်
လောက်လိုက်ပြီးစိတ်ကျဉ်တတ်နေပြီကိုလောက်တာကိုပတ်ဝန်းကျင်ကထောက်ခံလားထောက်ခံတယ်ဆိုအာရပါရဆက်လုပ်တယ်ဟုတ်တယ်လားအဖို့ရှိတာကိုတတရနောက်ဆုံးမှဖရားကိုစဉ်းစားတယ်အဲ့ဒါတာမန်လူတစ်ယောက်ရဲ့နေ့စဉ်အသက်တာရဲ့ lifestyle လူတွေနေ့တိုင်းလုပ်နေတာဒီတိုင်းပဲတဲ့ကဲကျွန်တော်ဟာကျမဟာဒီနေ့ကစပြီးနောက်ဆုံးထွက်တဲ့အထိဖရားနဲ့အတူသွားမယ်လို့ဆုံးဖြတ်တယ်ဆိုရင်ဒီတိုင်းလုပ်လို့မရဘူးဒါဆိုဘယ်လိုလုပ်ရမလဲအလုပ်လုပ်ဖို့စဉ်းစားပြီးဆိုရင်နံပါတ်1ရောင်းပြန်တယ်ဖရားကခွင့်ပြုရင်လုပ်ပါခွင့်မပြုရင်မလုပ်ပါကျွန်တော်အလုပ်တစ်ခုလုပ်တော့မယ်လို့စဉ်းစားရင်ဖရားနဲ့အတူသွားမယ်ဆိုရင်အလုပ်စားလုပ်လို့ရှိရင်နံပါတ်1ကိုရင်ဘတ်ထဲကသခင်ယေရှုဖရားရှိတာမရှိဘူးလားရှိတယ်ကိုယုံကြည်ထားတယ်အဲ့ဖရားကခွင့်ပြုရင်လုပ်ပါခွင့်မပြုရင်ကိုသေအောင်လုပ်ချင်ပေမဲ့သွားမထိနဲ့ကဲခွင့်ပြုခြင်းမပြုခြင်းဘယ်လိုဆုံးဖြတ်မလဲအဲ့ဒါပြဿနာနည်းနည်းရှိတာဒီခွင့်ပြုတယ်မပြုဘူးဆိုတာလက်ပြတန့်တန့်ခြင်းမတန့်ခြင်းနဲ့သက်ဆိုင်ကျွန်တော်တယောက်နဲ့တယောက်ကအလုပ်တွေမတူကြဘူးကိစ္စတွေမတူကြဘူးခွင့်ပြုတယ်မပြုဘူးဆိုဆရာဘယ်လိုပေတံနဲ့တိုင်းမလဲဘာအလုပ်ပဲလုပ်လို့ကိုယ့်ရဲ့အော်တပါစိတ်လက်ပြတန့်ရင်ဖရားခွင့်ပြုလက်ပြမတန့်ဘူးဆိုရင်ဖရားခွင့်မပြုဒီညမှာပြဿနာတစ်ခုရှိတယ်ကိုကလှုပ်ချင်တဲ့စိတ်အားကြီးတယ်ဒါလည်းဖရားလှုပ်ခွင့်ပေးမှာပါပဲလို့လှုပ်ပြီးမှလက်ပြမတန့်တာကြုံဘူးလားကျွန်တော်ပြောတဲ့မြန်မာစကားနားလေလားကြောင်ပြီးကြည့်နေတယ်ကဲကျွန်တော်ကလှုပ်ချင်တဲ့စိတ်ညားနေပြီဒါလည်းဖရားခွင့်ပြုမှာပဲကိုလှုပ်လိုက်တယ်လှုပ်ပြီးမှစိတ်ထဲမှာ clear မဖြစ်တာရှိဘူးလားခင်ဗျားတို့ဘဝမှာရှိဘူးလားရှိဘူးတယ်အဲ့ဒါဆိုဖရားကဘာသာရေးအသုံးအနှုန်းနဲ့သူ Holy Spirit တန်ရှင်သောဝိညာဉ်တော်တတိပေးတာအဲ့ဒါဖရားလောက်ခိုင်းတဲ့ဥစ္စာမဟုတ်တော့ဘူးဆိုဘယ်ကိုတတိပေးတာအဲ့ဒီချိန်မှာပြန်နောက်ဆုတ်တော့ဒါပေမဲ့ကိုကလှုပ်ချင်စိတ်ရှိတယ်ဖရားခိုင်းမှာပဲလို့လှုပ်ပြီးပါစိတ်ထဲမှာမတတ်တဲ့ကိစ္စတွေလူတိုင်းမှာရှိတယ်စိတ်ရှင်လက်ရှင်ဖြစ်ရင်အဲ့ဒါဖရားခိုင်းတာပဲကဲဥပမာတစ်ခုပြောကြည့်အောင်သားမိနှစ်ယောက်သားကကုမ္ပဏီမှာအလုပ်လုပ်တယ်တရက်ကျတော့သူ့မှာမုတ်ဆိုးမအမေပဲတယောက်ပဲရှိတယ်သားမိနှစ်ယောက်ပဲရှိတယ်အိမ်မှာအလောက်ကပြန်လာတဲ့အခါအမိုးတဲ့တထေးရတဲ့ယာရုတိုးမယ်လာတာလည်းကောင်းမယ်တာဝန်ကပို့ယူရမယ်ဒီအလုပ်ကိုမင်းလက်ခံလားမလက်ခံလားတစ်လအချိန်ပေးမယ်အမိုးဘယ်လိုလုပ်ရမလဲသားတဲ့အဲ့တစ်လပြည့်တဲ့နေ့အမိုးအဖြစ်ပေးမယ်ဒီအလုပ်အတန်ကြားတဲ့နေ့ရစပြီးသားမိနှစ်ယောက်ဆက်ဆံရေးပြောင်းတယ်မနေ့4 နာရီ5 နာရီဆိုအမေကထပြီးထမင်းတဲရ9 နာရီဆိုရင်သားအခန်းထဲကိုဝင်ပြီးတော့နိုးရတယ်10 နာရီဆိုရင်ကားအိမ်ရှိမှာဖယ်ရီကဂျုံသွားဖို့လာကျိုးတယ်အဲ့အလောက်တန်ကြားတဲ့နေရာစပြီးအမေကအတင်းနိုးရတဲ့သားဟာမနိုးရတော့အစောကြီးထားတယ်ထားပြီးတော့သားရဲ့မျက်လုံးကိုကြည့်တော့တယ်အဲ့ရင်မောရတဲ့မျက်လုံးနဲ့တုတ်ပြန်အမေဘာမှမပြောဘူးတနာပြည့်တဲ့အခါအမိုးဒီနေ့တထေးကိုအလုတ်ယာဓုတိုးတာလက်ခံတာလက်မခံတာသွားပြောရမယ်အမိုးအကြံပေးပါအမေကဘာပြောလဲဆိုတာဒါတဲ့မင်းအလုတ်မှာဘာအရေးချင်းလိုအပ်လဲတော့အမေမသိဘူးတဲ့အမေသိတာတခုတော့တေးသေးချာချာနားထောင်မင်းဒီအလုတ်ကိုလက်ခံပြီးရင်အိတ်ရေဝါဝါအိတ်တဲ့အလုတ်ဖြစ်ပါစေမင်းကိုအမေမကြိုက်ဘူးတဲ့ဒီတလလုံးလုံးအမေမင်းကိုကြည့်နေရတယ်မနေ့တိုင်းခေါ်နိုးရတဲ့သားခေါ်နိုးစရာမလိုပြီးတော့မင်းမျက်လုံးကိုကြည့်တော့လေအိတ်ရေမဝဘူးအဲ့ဒါအမေမကြိုက်ဘူးတဲ့မင်းဒီအလုတ်ကိုလက်ခံပြီးရင်အိတ်ရေဝါဝါအိတ်တဲ့အလုတ်ဖြစ်ပါစေအမေကဘာပြောချင်တာလဲလူဟာမဟုတ်တာလုပ်တဲ့နေ့လူတိုင်းမှာရှိတယ်အဲ့မဟုတ်တာလုပ်တဲ့နေ့ကကိုမိဘလည်းမသိဘူးကိုယ့်ရဲ့
အနီးဆက်တဲ့သူလည်းသိတာမဟုတ်ဘူးကိုယ်တိုင်သိတယ်မဟုတ်တာလုပ်တဲ့နေ့ဆိုအဲ့ညအိတ်မပျော်တော့ຫນွေဥညများမှာပဲအိတ်မပျော်တော့ဘူးအားလုံးကြုံဘူးလားကြုံဘူးတယ်မကြုံဘူးတဲ့ပုံစံနဲ့မကြည့်နဲ့ကိုမဟုတ်တာလုပ်တဲ့နေ့ရှိပြီဆိုအဲ့ညအိတ်မပျော်တော့ဘူးကဲဟုတ်တာလုပ်တဲ့နေ့လေလူတိုင်းမှာဟုတ်တာလုပ်တဲ့နေ့လေလူတိုင်းမှာရှိဘူးအဲ့ညဆိုရင်နင်းနေချက်ဆိုင်အိတ်ပျော်ယူတာမကဘူးဟုတ်တယ်ကိုစိတ်ရှင်းတဲ့ရှင်းတဲ့အိတ်တဲ့အတွက်ဟုတ်တယ်ဒါကြောင့်ကျွန်တော်တို့အားလုံးပေါ့ကိုလက်ပြာကိုညာလို့မရဘူးဖယားနဲ့အတူသွားမယ်လို့ဆုံးဖြတ်ရင်ဒီနေ့ကစပြီးကိုလုပ်တဲ့အလုပ်တိုင်းမှာနံပါတ်1ဖယားကခွင့်ပြုရင်လုပ်ပါဖယားကခွင့်မပြုရင်မလုပ်နဲ့ဖယားခွင့်ပြုခြင်းမပြုခြင်းကိုဘာနဲ့တိုင်းမလဲလက်ပြတန့်ခြင်းမတန့်ခြင်းနဲ့တိုင်းရအောင်ဒီနေရာမှာပြဿနာလည်းနည်းနည်းရှိတယ်ဖယားကခိုင်းတယ်ကိုမလုပ်ချင်ဘူးကြုံဘူးလားယောနာလိုပတ်ပြေးတာငါးပိုက်ထဲရောက်မှပဲဖယားကလှုပ်ခိုင်းတယ်တားဒါလာလှုပ်ကျွန်တော်မလှုပ်ချင်ဘူးကဲဖယားကမလှုပ်ခိုင်းဘူးကိုကလှုပ်ချင်တယ်ရှိဘူးလားရှိတယ်ကဲဖယားမျက်နှာကိုတစ်ခါတော့ငှဲ့ပြီးတော့လှုပ်တော့မယ်လို့ဆုံးဖြတ်ရင်တဲ့ကိုဘေနာတယောက်မှထောက်မခံကိုအနီးဆုံးလူကလည်းမထောက်ခံဘူးဒီနေ့ဖယားလူဖြစ်ချင်တော့နည်းနည်းတတ်သိရှိရမယ်ရေလိုက်ငါလိုက်လှုပ်လို့မရဘူးတချို့ကိစ္စတွေမှာဖယားကလှုပ်ခိုင်းတယ်ကိုမလှုပ်ချင်ပဲတွန်းလှုပ်လိုက်ပါကိုတကယ်လှုပ်တဲ့အခါမှာလေကိုထောက်ခံမယ်လို့မထင်နဲ့ကျွန်တော်အမေကငငယ်ကဖုတ်ကလိမ့်မနေရိုးသားသားလို့ဘယ်တော့မှဒုက္ခမရောက်ဘူးအခုအမေကကောင်းကင်ဘုံရောက်သွားပြီအမေပြောတဲ့စကားမှန်မှန်ဘူးရိုးသားသားနေမှာဒုက္ခရောက်တာမြန်မာပြည်မှာမဟုတ်တာလုပ်ရင်အဆင်ပြေတယ်မြန်မာပြည်ရဲ့မြေပုံကလေတရားဓမ္မတွေမထွန်းကားဘူးမပေါက်ဘူးအဓမ္မမှုတွေပဲပေါက်တာအမေပြောတာမားတယ်ဖုတ်ကရိုးသားမှဒုက္ခရောက်တာတပည့်အမေကတွန်တင်ရမှာရိုးသားတာအဆုံးရိုးသားပါအဓမ္မအမြဲတဲ့ဓမ္မကိုဘယ်တော့မှမနိုင်ဘူးရိုးသားတာဒုက္ခမရောက်ဘူးလို့မပြောနဲ့အမေဒုက္ခရောက်တယ်ဒါပေမဲ့အဲ့ဒုက္ခထဲမှာဘုရားသခင်ရဲ့ကာကွယ်မှုဘုရားသခင်ရဲ့ခွန်အားနဲ့အဆုံးမှာတရားဓမ္မဟာအမြဲတမ်းနိုင်တယ်လောလောဆယ်အဓမ္မတွေနိုင်နေရင်စိတ်မပြတ်နဲ့ကဘာပေါ်မှာလေအဓမ္မနဲ့ဓမ္မနဲ့ပြိုင်ပွဲဟာကဘာတီတွေးရှိတယ်အဆုံးမှာဓမ္မကအမြဲတမ်းနိုင်တယ်အဓမ္မနိုင်တယ်ဆိုတာကဘာကြီးမှာဘယ်တော့မှမရှိဘူးအခုကျွန်တော်တို့နိုင်ငံမှာကျွန်တော်ပတ်ဝန်းကျင်မှာကျွန်တော်မြို့မှာအဓမ္မတွေနိုင်နေတယ်ဆိုရင်လည်းစိတ်မပြတ်နဲ့အားမလျှော့နဲ့ဖယားနဲ့အတူခက်ခဲမှုကိုကြော်ဖြတ်ရအောင်ရိုးသားရင်ခက်ခဲတယ်ဆိုတာကျွန်တော်သိထားဖို့တော့လိုတယ်ငါရိုးသားရဲ့ဒါနဲ့ဘာလို့ဒုက္ခရောက်နေတာလဲဖယားကို complain တက်တယ်ကိုယ်တွန်တဲ့မိဘတွေလည်းမကြိုက်ဘူးတကယ်တော့ရိုးသားရင်ဒုက္ခရောက်တယ်မြန်မာပြည်မှာဒါပေမဲ့အဆုံးမှာတော့နိုင်မယ်ဆိုတာတော့ဘယ်တော့မှမမေ့နဲ့အဲ့ခက်ခဲတဲ့အချိန်မှာဖယားနဲ့ကြော်ဖြတ်ဖို့ဖြစ်တယ်ဒါတော့ပထမတစ်ယောက်အနေနဲ့ဖယားသခင်နဲ့အတူသွားလာတော့သူများမှာအေးနောက်ဒီနေ့ကစပြီးကျွန်တော်အားလုံးအေးနောက်ကဲ့သို့အသက်ရှင်အောင်အေးနောက်ကဲ့သို့အသက်ရှင်ကောင်းကြီးမင်္ဂလာ၃ခုရှိတယ်နံပါတ်1ဖယားဘုန်းဖြစ်ချတယ်နံပါတ်2ဖယားသခင်ရဲ့ကောင်းကြီးမင်္ဂလာသူ့အသက်တာထဲမှာသူ့အားဖြင့်အခြားသူတွေရနံပါတ်3သေခြင်းမရှိတဘဝအတွက်ပဲမဟုတ်ဘူးနော်ဖယားနဲ့အတူသွားတာကတမလွန်အတွက်ပါအကျိုးသက်ရောက်မှုရှိတယ်လောကမှာအကောင်းဆုံးအသက်ရှင်တဲ့နီးဟာဖယားနဲ့အတူသွားခြင်းကဲဒုတိယပုဂ္ဂိုလ်သွားကြည့်အောင်ယောသတ်ကျွန်တော်ယောသတ်ကိုဒ
ဒုတိယပုဂ္ဂိုလ်နဲ့ကျွန်တော်ရွေးချယ်ထားပါတယ်ဖရာသခင်နဲ့အတူသွားတဲ့သူနံပါတ်1အေနောက်နံပါတ်2ယောသပ်ကဲယောသပ်ရဲ့ကျမ်းညွှန်းကိုကျွန်တော်ဖတ်ကြည့်အောင်ကပ္ပဦးကျမ်းခန်းကြီး39အငယ်1နဲ့3ပေါ့ပြိဿတ်များနဲ့အတူဖတ်ရအောင်ကပ္ပဦးကျမ်းခန်းကြီး39အငယ်1နဲ့3အတူတူဖတ်ရအောင်တွေ့ပြီလား1 2 3ထာဝရဘုရားကြီးရဲ့ကျမ်းစာမှာယောသပ်ဘက်မှာရှိတဲ့အတွက်ဘုရားကဘယ်သူဘက်မှာရှိတာလဲယောသပ်ဘက်မှာရှိဘုရားရဲ့မျက်နှာသာပေးခြင်းဖေးပါပေးခြင်းခံရတယ်ဘုရားကသူ့ဘက်မှာရှိတာသူ့ဘက်မှာရှိတဲ့အတွက်ကောင်းကြီးမင်္ဂလာနှစ်ခုရှိတယ်တစ်ခုကတော့အကြံချမြောက်နံပါတ်2ကတော့ပြုသမျှအောင်သူ့သခင်သိသူကြွားနေတာမဟုတ်သူ့ရဲ့အနီးဆုံးသခင်ကသိသူကကျွန်မဲ့အီဂျစ်မှာကျွန်ခံရတယ်ရောင်းစားလိုက်တယ်အကိုတွေကရောင်းစားတယ်ကျွန်ခံတယ်လူများရဲ့ခြေချိုလက်ကြားမှာနေရတခြားကျွန်နေနဲ့မတူဘူးဘာဖြစ်လို့လဲသူ့အထဲမှာဖျားပါလာတယ်ဒါကြောင့်ကျွန်တော်တို့အားလုံးပေါ့ယောသပ်ကသူ့ဘက်မှာဖျားရှိဖျားရှိတဲ့အတွက်ကောင်းကြီးမင်္ဂလာနှစ်ခုရှိတယ်အကြံဆိုတာကြံတဲ့အကြံကခေါင်းထဲမှာပဲဘယ်သူမှမသိဘူးနော်အကြံထမြောက်တယ်နံပါတ်1ပြုလေရာရာ၌အောင်စီကြောင်းကိုသူ့သခင်သိတစ်ခုလုံးပြီးတစ်ခုအောင်တယ်နှစ်ခုလုံးအကြံပြီးရင်လောက်တဲ့အရာအားလုံးအောင်တယ်ယောသပ်ရဲ့ကီးဟာတော့ချက်ကဖျားသူ့ဘက်မှာရှိဒါဆိုရင်ကျွန်တော်တို့အားလုံးဖျားကိုယ့်ဘက်မှာရှိရင်အကြံထားမြောက်မယ်ဖျားကိုယ့်ဘက်မှာရှိရင်ပြုသမျှအောင်ဒါကြောင့်ဘာဖြစ်လို့ဖျားကယောသပ်ဘက်မှာရှိတာလဲဆက်စဉ်းစားကြည့်တာကျွန်တော်ကစမ်းစာကိုဖျားမကြိုက်တာမလုပ်လို့ဖျားမကြိုက်တာမလုပ်တဲ့နီးသူမဆိုယောသပ်မှမဟုတ်နော်ကျွန်တော်တို့လည်းဖျားမကြိုက်တာမလုပ်ရင်ကျွန်တော်တို့ဘဝမှာဖျားရှိဖျားကိုယ့်ဘက်မှာရှိကိုယ့်ဘက်မှာရှိတာရင်ယောသပ်ကောင်းကြီးမင်္ဂလာနှစ်ခုရတယ်လို့ကျွန်တော်တို့လည်းရကြောင်းပြန်စဉ်းစားမယ်ဖျားမကြိုက်တာလုတ်တဲ့မိသူမဆိုဖျားသူ့ဘက်မှာမရှိသူကသူဘာသာရေးခေါင်းဆောင်ဖြစ်ဖြစ်တိတ်ခါရွာဆရာဖြစ်ဖြစ်နာမည်ကြီးတဲ့ဆရာဖြစ်ဖြစ်ဖျားမကြိုက်တာလုပ်ရင်ဖျားသူ့ဘက်မှာမရှိသူ့အဖွဲ့အစည်းရပဲသူ့ကိုခေါင်းဆောင်ခန့်ထားတာအဲ့လိုမျိုးလူတွေရှိတာရှိတယ်လောကမှာဒါကြောင့်ကျွန်တော်တို့အားလုံးဒီနေ့ကစပြီးအေးနောက်တောင်ဖျားနဲ့အတူနေ့တိုင်းသွားတယ်နေ့တိုင်း24နာရီမှာကိုလှုပ်တဲ့အလုပ်လက်ပြတန်းရမယ်ကိုစားတဲ့အစားအစာတရားတော်နဲ့ညီစားရမယ်အိတ်တာလည်းတရားတော်နဲ့ညီအိတ်ရမယ်ဖျားသခင်နဲ့အတူနေ့တိုင်းသွားတယ်အေးနောက်ကဲ့သို့ကျွန်တော်တို့ဖြစ်မယ်ကဲဒုတိယယောသပ်ရဲ့ကီးဟာဖျားမကြိုက်တာမလုပ်ကဲကျွန်တော်တို့လည်းဖျားမကြိုက်တာမလုပ်တဲ့ကျွန်တော်ဖြစ်အောင်ကျမ်းမာဖြစ်အောင်ဒါဆိုရင်ဖျားသခင်ပေးတဲ့ယောသပ်ရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော်တို့ရအောင်ကဲယောသပ်ကိုပြန်ကြည့်အောင်ဖျားမကြိုက်တာ तू ဘာမလုပ်တာလဲသခင်မဖြာအောင်သွေးဆောင်မှုကိုရုံးထွက်တာသခင်မဖြာအောင်သွေးယောသပ်ရဲ့အကြောင်းကျွန်တော်သိပြီးသားဆန်နီစကူမှာခလေးဘွားမှာသိပြီးသားယောသပ်ကဖျားမကြိုက်တာမလုပ်တာဘာလဲဆိုသခင်မဖြာအောင်သွေးဆောင်မှုကိုဘာလုပ်တာလဲရုံးထွက်တာအဲ့သခင်မဖြာအောင်သွေးဆောင်တယ်ဆိုတဲ့ definition ပေါ့အကျိတ်ပဲယောက်ျားမိန်းမအပြိုလူပြိုပြဿနာပဲမဟုတ်ဘူး
အဲ့တဲ့အကျယ်ကြီးပဲအရွယ်ဆုံးမှာရှိတယ်အသက်အကြီးအဖိုးရသားတို့ခလေးအရွယ်ကြီးလူငယ်အရွယ်လူလက်အရွယ်အားလုံးမှာရှိတယ်သူ့ရဲ့ definition ကပါတယ်ကိုဘဝကိုတဲ့ဖျားနဲ့ဝေးသွားအောင်လုပ်တဲ့ကိစ္စအားလုံးဟာသခင်မဖျားယောင်းသွေးဆောင်တာပဲပြန်ပြောမယ်လူတိုင်းမှာရှိတယ်ငါတို့ကအဖိုးကြီးဖြစ်ပြီးဒါတော့ငါတို့နဲ့မဆိုင်တော့ဘူးမဟုတ်ဘူးကိုဘဝကိုဖျားနဲ့ဝေးသွားအောင်လုပ်တဲ့ကိစ္စအားလုံးဟာသခင်မဖျားယောင်းသွေးဆောင်တာလူတိုင်းမှာရှိတယ်အရွယ်ဆုံးမှာရှိတယ်အဲ့ဒီအရွယ်ဆုံးမှာရှိတာကြုံလာလို့ရှိရင်ယုံထွက်ပါယုံထွက်ရင်ကျွန်တော်တို့ဘက်မှာဖျားရှိယုံမထွက်ရင်ကိုယ့်အကိုဘာသာရေးကောင်းတော့နာမည်ကြီးတဲ့သူဖြစ်နိုင်တယ်ဖျားအသုံးပြုတဲ့အမှုတော်ဆောင်ဘယ်တော့မှမဖြစ်ဘူးအဲ့ဒါကိုယ့်လက်ထဲမှာပဲရှိတယ်သခင်မဖျားယောင်းသွေးဆောင်မှုကိုယုံထွက်ပါဒီနေရာမှာကျွန်တော်တို့ကစစဉ်းစားတယ်ယောသက်ကတော့ယုံထွက်နိုင်ပါဘောဆရာရဲ့သူကတော့ပါဝါကြီးတာ哦ကျွန်တော်တို့ကတော့မဖြစ်နိုင်ဘူးထင်တယ်အဲ့လိုစမတွေးပါနဲ့ဘာကြောင့်လဲယောသက်ကိုးကွယ်တဲ့ဖျားနဲ့ကျွန်တော်တို့ကိုးကွယ်တဲ့ဖျားတူလားတူတယ်ယောသက်ကစူပါပါဝါရှိတာမဟုတ်ဘူးယုံထွက်ခြင်းနဲ့စိတ်တော်အရင်ရှိရအဲ့လိုစတွေးရင်တော့ဘယ်တော့မှယုံမထွက်နိုင်ဘူးပိုက်ကွန်ထဲမှာမိနေမှာပဲကျွန်တော်တို့ကယောသက်လိုဖြစ်ခြင်းရင်အခြေခံနံပါတ်1ယုံထွက်ခြင်းသောစိတ်ရှိရဒုတိယအဲ့လိုမျိုးအချိန်မှာယုံထွက်နိုင်တဲ့ခွန်အားကိုဖခင်ကပေးပါကဲကျွန်တော်ဖတ်ကြည့်အောင်သခင်မဖျောင်းသွေးဆောင်တဲ့အချိန်မှာယောသက်ပြောတဲ့စကားအဲ့စကားကိုကျွန်တော်ပြန်ကောက်ကြည့်အောင်ကပ္ပဦးကျမ်းခန်းကြီး39အငယ်ခုနှစ်ကနေကျွန်တော်တို့6ထိဖတ်ရအောင်ကပ္ပဦးကျမ်းခန်းကြီး39အငယ်ခုနှစ်ကနေ6ကိုကျွန်တော်တို့အတူတူဖတ်ရအောင်ထို့နောက်မှာသခင်ဤမယားသည်ယောသက်ကိုတက်မှတ်သောစိတ်ရှိ၍ငါနှင့်အတူအိပ်ပါဟုဆို၏ရှိသမျှသောဥစ္စာတို့ကိုအပ်ပါ၏ကျွန်တော်အဘယ်ဥစ္စာရှိမှန်းကိုမျှမတိမမတ်ပါထိုအိမ်တော်တွင်ကျွန်တော်ထက်သာ၍ကြီးသောသူမရှိပါကိုမယားဖြစ်သောသခင်မတပါအဘယ်အရာကိုမှကျွန်ုပ်အားမမြစ်တာပါသို့ဖြစ်လင်အပြစ်ကြီးသောဤအမှုကိုကျွန်တော်ပြု၍ဖျားသခင်ကိုအဘယ်သို့ပြစ်မှားနိုင်မည်သခင်ဤမယားကိုငြင်း၍ပြန်ဆို၏ကဲယောသက်သခင်မနဲ့တဖူးတွေဒူးတွေနေ့တိုင်းဖျားအောင်သွေးဆောင်တာယောသက်ကလည်းနှစ်ခါပြန်ကြည့်ရတဲ့မျက်နှာမျိုးရင်ကျေးတယ်လှတယ်ပျော်မြင့်တယ်လူငယ်လေးဖြစ်တယ်သခင်မကတက်မှတ်တယ်နေ့တိုင်းဖျားအောင်သွေးဆောင်အဲ့ဒီမှာယောသက်ပြောတဲ့စကားသခင်မမင်းနဲ့ငါအလိုတူအလိုပါကျူးလွန်ပြီးသားမျက်နှာနဲ့ငါကိုးကွယ်တဲ့ဖရားကိုဘယ်လိုပြရကဲယောသက်ကကျူးလွန်ခြင်းတဲ့စိတ်ငကိုယ်တည်းကမရှိဘူးကျူးလွန်တဲ့အချိန်ကြုံတဲ့အခါမှာလေငါကျူးလွန်ပြီးသားမျက်နှာနဲ့ငါကိုးကွယ်တဲ့ဖရားကိုဘယ်လိုမျက်နှာပြရယောသက်ရဲ့စိတ်ကအရာအားလုံးထက်ဖရားကိုကြောက်တယ်ကျွန်တော်တို့ကလူကိုကြောက်တယ်ဖရားကိုမကြောက်အဲ့မှာယောသက်ကောင်းကြီးမင်္ဂလာနဲ့လွဲတာပဲလူကိုကြောက်စရာဘာတခုမှမရှိဘူးဖရားကိုကြောက်တဲ့အသက်တာနဲ့အသက်ရှင်အောင်ယောသက်ကဘယ်လိုစဉ်းစားတယ်ဆိုတော့သခင်မကိုကျူးလွန်ပြီးရင်သခင်မကိုကျူးလွန်တာပဲမဟုတ်ဘူးသခင်မအထဲမှာဖရားသခင်ရဲ့ပုံသဏ္ဍာန်ကိုပါကျူးလွန်မိမယ်ဆိုတော့ဆက်စဉ်းစားလိုက်တဲ့အခါမှာမကျူးလွန်ရဲတော့ကျွန်တော်တို့ကလူတစ်ယောက်ကိုကျူးလွန်တယ်ဥပမာမောင်ဖြူကမတ်နီကိုကျူးလွန်တယ်မတ်နီကမောင်ဖြူကိုကျူးလွန်တယ်အဲ့လိုကျူးလွန်ရင်သူ့ကိုပဲကျူးလွန်တယ်လို့ပဲထင်တာမဟုတ်ဘူးသူ့အထဲကဘုရားသခင်ပုံသဏ္ဍာန်ရှိတာရှိတယ်လူတိုင်းမှာဘုရားသခင်ပုံသဏ္ဍာန်ရှိတယ် तू ကတက်မှတ်တဲ့အချိန်မှာလားစာတန်ဝင်နေလို့တာလူတိုင်းဟာလူဖြစ်ပြီးဆိုဘုရားသခင်ပုံသဏ္ဍာန်ရှိတယ်ဒါဟု तू ဖြတ်စည်းမှကြောက်တဲ့အတွက်ဒါတော့ကျွန်တော်တို့လူတစ်ယောက်ကိုပြစ်မှားမယ်ဆိုရင်တဲ့မောင်ဖြူပဲပြစ်မှားတာမဟုတ်ဘူးမောင်ဖြူထဲကဘုရားသခင်ကိုပြစ်မှားတယ်လို့ဆက်တွေးပါဒါဆိုရင်ကျွန်တော်တို့ယုံထွက်ခြင်းနဲ့စိတ်ငကိုယ်တည်းကရှိထားရင်ယုံထွက်နိုင်တဲ့ခွန်အားကိုယောသက်လိုပဲကျွန်တော်တို့ပြန်ရမှာဒါလူတစ်ယောက်ကိုမှားတယ်ဆို
လူတယောက်ကိုမှားတယ်လို့ပဲမစင်စားနဲ့လူတယောက်ထဲမှာရှိတဲ့ဘုရားသခင်ရဲ့ image ပေါ့ပုံသဏ္ဍာန်ကိုပါဖြတ်စည်းမဲလိုက်မယ်လို့ဆက်တွေးရင်အဲ့လူဟာမကျူးလွန်ဖြစ်တော့ဒါယောသပ်ရဲ့မကျူးလွန်တဲ့စိတ်တက်ရဲ့ကီးပေါ့ငကိုတွေကကျူးလွန်ခြင်းစိတ်ရှိရင်တော့မရဘူးပေါ့ငကိုတွေကလည်းကျူးလွန်တဲ့စိတ်မရှိရဘူးကျူးလွန်တဲ့အချိန်မှာနဖူးတွေတူတွေ့တဲ့အခါမှာလည်းဖျားပုံသဏ္ဍာန်ကိုဖျက်ဆီးမိမယ်လို့ဆက်တွေးလိုက်လို့ရှိရင်ကျွန်တော်တို့ယောသပ်လိုပဲယုံထွက်လိမ့်ကဲဆရာကြီးဘီလီဂရေဟန်ကသူ့တရားဟောချက်တစ်ပုဒ်မှာယောသပ်ယုံထွက်တဲ့အကြောင်းကိုဒီဥပမာလေးပေးတယ်ကျွန်တော်လည်းပေးချင်တယ်ဒါပေမဲ့မြန်မာပြည်ရဲ့ကာချန်နဲ့တော့နည်းနည်းနားရိုင်းတာဒါလေးကိုကျွန်တော်ပြောပြကြည့်ဥပမာဇနီးမောင်နှံနှစ်ယောက်အိမ်အောင်ပြုတ်ပြီးဆိုခလေးရတယ်နှစ်ယောက်လုံးပါဝင်ပတ်သက်ပင်မဲ့ယောက်ျားရောမိန်းမရောပါဝင်ပတ်သက်ပင်မဲ့မိန်းမမှာပဲကိုယ်ဝင်ရှိတယ်ယောက်ျားမှာကိုယ်ဝင်မရှိဘူးတက်အိမ်မပါဘူးဘုရားသခင်ဖန်ဆင်းတာခလေးစားရတယ်ကဲအမျိုးသမီးတွေကျွန်တော်မေးကြည့်မယ်အပြိုတွေမေးလို့မရဘူးနော်မဖြေနဲ့ကိုယ်မဆောင်ဘူးလို့ခင်ဗျားတို့ကိုယ်ဝင်ရှိတဲ့အချိန်ဟာဘယ်နှလမှသိတယ်တစ်လသိတာလားနှစ်လသိတာလားသုံးလမဖြေတတ်တော့ဘူးမလုံးနဲ့လေကိုခလေးမွေးဘူးတယ်ကိုဝင်စရှိတဲ့အချိန်မှာခလေးရဘယ်နှလမှသိတယ်လေတစ်လကြော်နှစ်လဆိုစသိဟုတ်လားကဲတစ်လကြော်နှစ်လစသိပြီဆိုရင်အမျိုးသားတွေခင်ဗျားတို့သိသလားမိမပြောမှသိတာဟုတ်လားကိုကလည်းပါဝင်ပတ်သက်တာပဲနော်နှစ်ဦးသဘောတူပါဝင်ပတ်သက်ပြီပဲကိုမသိဘူးအရင်သိတာကတော့အမျိုးသမီးတွေကဲတစ်လကျော်နှစ်လမှစသိတယ်ယောက်ျားကိုပြောတယ်ယောက်ျားကြီးငါတို့ခလေးလေးရပြီခလေးလေးရပြီဆိုရင်ကျွန်တော်မြန်မာကားတွေပါကျွန်တော်ငယ်တော့ရုပ်ရှင်ကြည့်ကြော်ဟိန်းနဲ့ချိုပြုံးခလေးရပြီဆိုရင်မင်းသားဝမ်းသာလိုက်တာအဲ့ဒီဇက်ရုပ်ကိုဒရိုက်တာပြဖို့ပြအခုမြေပြင်အချင်းတွေမှာယောက်ျားကြီးငါတို့ခလေးရပြီဆိုယောက်ျားဝမ်းသာရမယ်အစားဝမ်းမသာဘူးဒီဘာဖြစ်လို့ပိတ်တာတွေဆို့တာတွေတားတာတွေစီးတာတွေမလုပ်တယ်လေစူတယ်လေစူတဲ့အခါမှာခလေးကသူ့ကိုမလိုချင်တဲ့မိဘသိတဲ့အခါမှာသူဝမ်းနေတယ်အခုကျွန်တော်ငငယ်တော့ခလေးနဲ့အခုခလေးနဲ့ဘယ်သူပိုနားကောက်တယ်အခုခလေးပိုနားကောက်တယ်ဘာဖြစ်လို့နားကောက်တယ်ဆိုအဲ့ရဆလားသူ့ကိုမလိုချင်တဲ့မိဘတွေကြီးပါသူကိုဝင်ရှိလို့လက်ခံလိုက်ရတဲ့အတွက်သဘုံစိတ်ပေါ့ခလေးကဘိုက်ထဲမှာသဘုံစိတ်စဒါတော့အခုခလေးနားမပါဘူးလားမပါဘူးကျွန်တော်တို့မချစ်ပဲနဲ့လက်ခံလိုက်ရလို့ခလေးဆိုတာချစ်တဲ့မိသားစုမှာကြီးပြင်းမှဒိမ်မာရေးချရှိပါနှစ်ဦးသိတဲ့အချိန်နှစ်လဟာလားဘယ်ပတ်ဝန်းကျင်ကသိသလားသူတို့ခလေးရှိတယ်သူမသိဘူးပတ်ဝန်းကျင်ကဘယ်အချိန်မှသိတယ်9လ6လအလယ်ပိုင်းတိုင်းပြဿနာဘိုက်ပူလာမှသိတယ်9လတော့သိပြီအော်သူတို့ခလေးရတော့မယ်ကဲအဲ့ခလေးဟာယောက်ျားလေးလားမိန်းကလေးလားသိသေးလားမသိသေးဘူးအထဆောင်းရိုက်လို့ကိုဝင်ရှင်းမှသိတာကဲကိုဝင်ရှင်းလို့ယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်သိပြီဆိုရင်လေသူကအဖေတူသမီးလားအမေတူသားလားသိသေးလားမသိဘူးထွက်လာမှသိတာဆရာကြီးပီလီဂရန်ကဘာပြောလဲဘသူမှမသိပါဘူးဆိုတဲ့အဖြစ်တွေဟာနှစ်ဦးသဘောတူခွင့်ပြုနေတယ်နော်မသိပါဘူးဆိုတဲ့အပြစ်တွေကိုမင်းသွားမကျူးလို့မိနဲ့ကျူးလွန်လိုက်ရင်တဲ့6လလွယ်10လအချိန်တစ်ခုဖြတ်ရင်ဘူးပေါ်တယ်လို့ပေါ်မှာလူတိုင်းမှာတဲ့ဘသူမှမသိပါဘူးဆိုတဲ့စိတ်ကြွယ်ရမှာအပြစ်တွေကိုကျူးလွန်ဖို့စုံစမ်းခြင်းခံရတယ်အဲ့အချိန်မှာဘသူမှမသိပါဘူးကွာဆိုပြီးတော့မကျူးလွန်မိနဲ့ကျူးလွန်ရင်အချိန်တစ်ခုဖြတ်ရင်ဘူးပေါ်တယ်လို့ပေါ်မှာတိတ်ခါရောဆရာတော့ KTV မာဆက်အငယ်လေးတို့ရွာမှာရောက်မှာမဟုတ်ပါဘူး။ तू ကတိတ်ခါရှိတယ်မထင်နဲ့။ तू သွားကျူးလွန်မိရင်ပေါ်မှာပဲ
ဒါကြောင့်ကျွန်တော်ဘာပြောချင်လဲဆိုတော့ဘီလီဂရဟမ်ဘာပြောကျူးလွန်ခြင်းတဲ့စိတ်မရှိဖို့တော့အခြေခံရှိရမယ်အဲ့လိုမျိုးထိုက်ကြိုက်ကြုံပြီးဆိုရင်တဲ့ယောက်ျားမိန်းမလိန်ဆက်ဆန်တာကိုယ်ဝန်ရှိတာကိုသွားပြီးတော့ခေါင်းထဲမှာပြင်းမြင်လိုက်ငါအခုလောလောဆယ်ဘယ်သူမှမသိပေမဲ့6 လလွယ်10 လဆိုရင်ဒီကလေးထွက်လာလိမ့်မယ်ဘူးပေါ်တယ်လို့ပေါ်မယ်အဲ့ဒါဆိုရင်တော့လူတိုင်းဟာရုံထွက်နိုင်ရုံထွက်ခြင်းတဲ့စိတ်မရှိဘဲနဲ့တော့ရုံထွက်နိုင်မှာမဟုတ်ဘူးယောသက်ကဒီတစ်ချက်ပဲလှုပ်ဆောင်တာနဲ့သူ့ဘဝတစ်လျှောက်လုံးမှာကြုံခံနေရတဲ့အချိန်မှာဘယင်ဖြစ်တယ်ဘယင်ဖြစ်ရုံသာမကသူကောင်းစားတဲ့အချိန်မှာသူ့မိသားစုကသူအစာရည်သာငတ်မုတ်ခေါင်းပါတဲ့အချိန်မှာမိသားစုတွေကောင်းကြီးဖြစ်စေသူ့အမျိုးတွေကောင်းကြီးဖြစ်စေသူ့နိုင်ငံကလူတွေကောင်းကြီးဖြစ်စေတယ်သူကိုးကွယ်တဲ့ဖခင်ဘုန်းထင်ရှားတယ်သူလောက်တာတစ်ခုပဲတခင်မဖျားယောင်းသွေးဆောင်မှုကိုဘာလောက်လိုက်တယ်လဲရုံထွက်လိုက်တယ်လူတိုင်းမှာတခင်မဖျားယောင်းသွေးဆောင်မှုတွေကြုံရမယ်အလိုတူအလိုပါလေးဆရာ तू ကအလိုတူလို့ကျွန်တော်ကျူးလွန်လိုက်တာအဲ့ဒါတွေကဖျားနဲ့ဝေးစီတယ်ကောင်းကြီးမင်္ဂလာနဲ့ပိတ်ဆို့စီတယ်ဖျားဘုံမထင်ရှားဘူးဒါကြောင့်ယောသတ်ကိုပညာရှင်တွေကပြောတယ်ဒုတိယလူလုံးမလားတဲ့ဒုတိယဘယင်လုံးမလားဒုတိယလူလုံးမယ်ဆိုရင်သခင်မကသူ့ကိုချစ်တာသူ့သခင်ကိုအခုခေတ်စကားပြောလို့ရှိရင်ကွာလိုက်မယ်မြို့မှန်ကပေါင်းတော့ယောသတ်ကျူးလွန်လိုက်ရင်ဒီဇက်ကိုထွက်လာဘူးယောသက်ကယုံထွက်လိုက်တဲ့အခါမှာအစင်ပြေတာအစင်မပြေဘူးထောင်ကြတယ်ယောသားရင်ထောင်ကြတယ်ယောသားရင်ရွာပြင်ရောက်တယ်ဒါပေမဲ့စိတ်မပူနဲ့ယောသားရင်ရွာပြင်ရောက်တာမကြောက်နဲ့ရိုးသားမရိုးသားတဲ့အတွက်ကောင်းငင်အပြင်ရောက်ရင်တော့ဒုက္ခများပဲကျွန်တော်ဆရာမတယောက်ကအသိပေးဆရာရိုးသားတာရွာပြင်ရောက်မယ်ဒါမရိုးသားနဲ့လူတွေကပြောကြတယ်အဲ့ဒါမားတယ်ရိုးသားရင်ရွာပြင်ရောက်မယ်ဆိုတာမှန်တယ်ဒါပေမဲ့ကောင်းငင်အပြင်မရောက်ဘူးတဲ့ကောင်းငင်အိမ်မှာနေရာရတယ်ရွာပြင်ရောက်တာကိုမကြောက်နဲ့ကျွန်တော်အားပေးတယ်ရိုးသားတဲ့လူတိုင်းကိုအားပေးတယ်တချို့ကအာမပေးဘူးရိုးသားအမင်းရွာပြင်ရောက်မယ်နော်ဒါကြောင့်မင်းရွာပြင်မှာမနေနဲ့အဲ့လိုမျိုးပြောတာဒါကြောင့်အားလုံးသခင်မဖျားအောင်သွေးဆောင်မှုလူတိုင်းရဲ့ဘဝမှာရှိနေအောင်မှာတည်တဲ့အထိရုံထွက်ရအောင်ယောသတ်ကတော့ဒီသခင်မရဲ့ကျူးလွန်တာပဲမဟုတ်ဒီသခင်မကိုဖျားဖန်ဆင်းတဲ့ပုဒ်သက်တမ်းမှာဖြတ်စည်းမိမယ်ဆိုရဲဆက်တွေ့တဲ့အခါမှာသူရုံထွက်တယ်ဆရာကြီးပီလီဂရဟမ်ကတော့ယောက်ျားမိန်းမလိန်ဆက်ဆန်တာကိုပြန်တတိရပါဘယ်သူမှမသိဘူးဒါပေမဲ့မကြမီဘူးပေါ်တယ်လို့ပေါ်ပါဘယ်သူမှမသိတဲ့ကိစ္စကြီးလူတိုင်းဘဝမှာ chance အခွင့်အရေးကြုံတတ်တယ်ကြုံရမယ်ကြုံအောင်မှာအဲ့ဒီချိန်မှာအမျိုးသမီးကိုဝန်ဆောင်တာကိုတတိရပေးပါဒါဆိုရင်တော့မင်းရုံထွက်သွားမယ်ရုံထွက်ပြီးဆိုရင်လက်ခမောင်းခတ်တော့အကြံနဲ့အကြံအကုန်လုံးထားမြောက်ပြုသမျှလည်းအကုန်လုံးအောင်ဒါကတော့ဖရာသခင်နဲ့အတူသွားတယ်နံပါတ်1အေးနောက်နံပါတ်2ယောသတ်ကဲနံပါတ်3သွားကြည့်အောင်ယောရှုမတ်စာခန်းကြီး24အငယ်8နဲ့9ယောရှုနဲ့ကာလက်အကြောင်းကျွန်တော်ဖတ်ကြည့်အောင်ယောရှုမတ်စာခန်းကြီး24အငယ်8နဲ့9အားလုံးတွေ့လားယောရှုမတ်စာခန်းကြီး24မို့14နော်14အငယ်8နဲ့9ကျွန်တော်အတူတူဖတ်ကြည့်အောင်1 2 3
ရှုတဲ့ကာလဟာတဲ့ဖျားနောက်တော်သူဘယ်လိုလိုက်တာလဲလုံးလုံးလိုက်တော့ကြောင့်ပါစနစ်100အပြည့်လိုက်လုံးလုံးလိုက်တော့ကြောင့်သူနင်းတဲ့မြေတဲ့သားစဉ်မြေဆက်အတွက်အမွေဖြစ်တယ်ကဲခင်ဗျားတို့ဖခင်နေမိခင်နေကိုယ့်အဖြစ်ကိုယ့်သားသမီးတွေအမွေရရဲ့လားအမွေမရဘူးဆိုရင်ခင်ဗျားဟာဖျားနောက်ကိုလုံးလုံးမလိုက်လို့လူတိုင်းမှာတဲ့ဖျားနောက်ကိုလိုက်တော့လိုက်တယ်လုံးလုံးလိုက်တာတဲ့ကိုဘွားမှာရှိတယ်တဝက်တစ်ပြက်လိုက်တာတဲ့ရှိတယ်လုံးလုံးဆန့်ကျင်တာတဲ့ရှိတယ်အဲ့ပါစနစ်3အုပ်စုထဲမှာကိုကဘယ်အုပ်စုကပိုများတယ်လဲလုံးလုံးလိုက်တာလည်းရှိတယ်ကိုဘွားမှာလုံးလုံးဆန့်ကျင်တာလည်းရှိတယ်တဝက်တစ်ပြက်လိုက်တာလည်းရှိတယ်ဘယ်ကပိုများတယ်လဲကျွန်တော်လေမခမမကျမ်းစာတင်တာအတန်ထွက်တယ်ခင်ဗျားတို့ဘာမှအတန်မထွက်ဘူးဆိုအနာမကြအကြောင်းမှမဟုတ်တာနည်းနည်းစကားပြောကြည့်အောင်ခင်ဗျားတို့ရဲ့ live မှာလုံးလုံးဆန့်ကျင်တာရှိတယ်တဝက်တစ်ပြက်လိုက်တာလည်းရှိတယ်လုံးလုံးလိုက်တာလည်းရှိတယ်အဲ့3အုပ်စုထဲမှာဘယ် percentage ကဘယ်အုပ်စုက percentage ပိုများတယ်လဲတဝက်တစ်ပြက်လိုက်တာပိုများသလားလုံးလုံးဆန့်ကျင်တာပိုများသလားလုံးလုံးလိုက်တာပိုများသလားတဝက်တစ်ပြက်လိုက်တာပိုများတယ်ကဲတဝက်တစ်ပြက်လိုက်တယ်ဆိုရင်ကျွန်တော်ဥပမာတစ်ခုပေးရစိတ်တစားဆေးကျမ်းမာကြီးစိတ်ကျမ်းမာကြီးပေါ့အခုကကျွန်တော်ငယ်တော့ရန်ကုန်မှာရွာသားအခုကတော့ရွာသားကြီးပေါ့ဟိုတော့တရားလေးပေါ့ကျွန်တော်အဲ့ကျောင်းဆေးရုံကြီးကိုသွားလေ့လာတယ်အဖွဲတစ်ဖွဲအဲ့မှာလွတ်လပ်ရင်းလေးဆိုတော့ပျော်ဝဲရှုံမဲ့လုပ်ပြီစိတ်မကျမ်းမာတဲ့သူတွေကိုပျော်ဝဲရှုံမဲ့လုပ်ပြီအပြေးပြိုင်ပွဲလိုင်းတားထားတယ်ထုံးတဲ့1 2 3 4 5 6 7လူ9ယောက်ပြေးတယ်ဆရာမကတေးသေးချာချာမှာဟိုးဘက်မှာတဲ့လိုင်းကတစ်သမားကနှစ်ကိုကြော်မပြေးနဲ့တစ်တက်တဲ့ကိုသွားဟိုမှာဆရာမကအထုပ်စုပေးမို့စောင့်နေဘာရည်လဲဆိုဒိန်မော်သီးတွေတကြားလုံးတွေဘာဖြစ်လဲတင်မော်သီးတွေစောင့်ကြော်မပြေးနဲ့နော်တေချာပြောသူတို့ကစိတ်မချမ်းပါတဲ့တေချာပြော1ယောက်2ယောက်3ယောက်အဲ့ချိန်မှာဆရာမတွေကလိုက်ပြောနေတာဒီဘက်မှာ4ယောက်ကျန်နေ3ယောက်မြောက်ကဆရာမကျွန်တော်တို့နားလည်ပြီးနေဆရာမရှောက်မရှင်းတော့နေနောက်က4ယောက်တိတာတိပြီလေဆရာမပဲမတိတာကဲဒါဆိုမင်းတို့ပြိုင်ပွဲစီကန်းတိပြီဆိုဝီစီမုတ်ရင်ပြေးတော့ဟိုဘက်ရအောင်ပြေးမယ်ကဲပြိတ္တတွေလာတဲ့ဘေးနားမှာကြည့်ရပြိတ္တလက်ခုပ်တီးပါဆိုကျွန်တော်လက်ခုပ်တီးတယ်ပြေးတယ်ဝီစီပုတ်တာနဲ့ပြေးတာပဲနံပါတ်6သမားကဝင်တော့မယ်ဆရာမလည်းအထုပ်ပေးနေပြီနံပါတ်3သမားခြေထောက်ခောက်ငါ့ကိုလာကူညီပါအောင်ခြေထောက်ခောက်သွားပြီဆိုတော့အားလုံးကဟိုဘက်ကစုပေးမဲ့ဆရာမတွေကိုလုံးဝမကြည့်တော့သူတငယ်ချင်း3သွားကြည့်တယ်ပြီးတော့သူတို့3ကလဲနေတဲ့အချိန်မှာအားလုံးကဝိုင်းပြီးတော့ဘာလုပ်လဲဆိုတငယ်ချင်းမင်းတော်တော်နာသွားလားပယုတ်ရှိလားတေဇောပန်းရှိလားမင်းအယိုးဆေးရုံပြရမလားသူတို့အားလုံးပန်းမဝင်ဘူးသူတို့အားလုံးစုမရဘူးပေးမဲ့စုတွေအကုန်လုံးမရဘူးတဝက်တစ်ပြက်လောက်တဲ့သူတွေအားလုံးဟာစိတ်မဆိုးကြည့်အယူအပြေးပြိုင်တာနဲ့တူတယ်ရစက်ကိုမရဘူးအဲ့တဝက်တစ်ပြက်လောက်တာလုံးလုံးဆန့်ကျင်တာနဲ့လည်းအတူတူပဲပြိုင်ပွဲမှာစုမရဘူးဒါကြောင့်ကျွန်တော်တို့အားလုံးပေါ့လုံးလုံးလိုက်တဲ့ percentage ပိုများအောင် perfect တော့လူတိုင်းမဟုတ်ဘူးပဲ percentage ပိုများအောင်ကျွန်တော်တို့လုပ်ရအောင်ကျွန်တော်ငယ်တော့အဘိုးဘူးလေဆိုရင်တရားဟောတာအခုအသက်50ကျော်60တပားတွေရောကြုံခဲ့တယ်ပေါ့သူကတရားဟောရင်သိနာမည်လေးကြီးတယ်လူတွေရဲ့နှလုံးသားကိုလည်းသူကခွန်အားဖြစ်အောင်ဟောတယ်သူ့အားဖြစ်လည်းအများကြီးပြောင်းနေတယ်ကရင်ထဲမှာတရားဟောအကောင်းဆုံးလို့ပြောလို့ရှိရင်လည်းရတယ်အဘိုးဘူးလေအဘိုးကကျွန်တော်တို့ဘုရားကျောင်းကိုလာပြီးဘုရားရှိခိုးတဲ့အခါကျွန်တော်နေတာဥလူနီလမ်းမှာကျွန်တော်နေတယ်ကျွန်တော်တို့မှာယထာနှစ်ဆင်းပေါ့
ဒီဘက်ကကုံရထားသွားတယ်တစ်တင်တင်တယ်ဟိုးဘက်ကမြို့ဘက်ရထား तू ကဘာပြောလဲဆိုတော့ကျွန်တော်ကုံရထားမှာကြောက်မီသွေးနဲ့သွားတာကြောက်မီသွေးနဲ့ရေနွေးမွေးနဲ့သွားအဲ့အချိန်မှာ तू ကတရားဟောတယ်လူဘဝဆိုတာတဲ့ယထာခုတ်တန်နဲ့တူတယ်ယထာခုတ်တန်ကိုတဲ့ဘူဓာစထွက်ရင်ကြောက်မီသွေးနဲ့သွားတဲ့ယထာတော်တဲ့ရှူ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 တဲ့ရေနွေးရှူတဲ့အခါမှာအဲ့အင်ဂျင်ကရှေ့ကိုသွားတယ်ကြောက်မီသွေးကို तू ကဘာပြောလဲသူယထာကဘူဓာစထွက်ရင်အတန်နာထောက်စီပေါင်းရေပေါင်းပြည့်မှယထာထွက်တာကိုယထာအတန်ကပါလေတော့ဟုတ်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 အလယ်လောက်ရောက်လို့ရှိရင်လည်းစီပေါင်းရေပေါင်းကျလာတယ်ဟုတ်ဟုတ်မဟုတ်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 မဟုတ်ဟုတ်ဘူဓာဆုံးလို့ရှိရင်မဟုတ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 ်အဲ့ယထာခုတ်တန်ကိုလူဘဝနဲ့ဘဝနဲ့တိုင်းရှင်ပြီးပေါ်ပြကျွန်တော်ငငယ်လေးတဲ့တက်တက်လုံးမှတ်မိတယ်ငငယ်တော့ကျွန်တော်တို့အားလုံးဟာမှန်တာလို့ဟုတ်တာပြောမလိမ်တတ်ဘူးမညာတတ်ဘူးအကယ်၍အမေကမနဲ့ဘာဖြစ်လဲငါးကြော်နဲ့ထမင်းတပကံစားနေ့ခင်းကြရင်ဗိုက်စားလို့သွားခိုးစားမိရင်ကျွန်တော်တို့ပြန်တောင်းမှန်မလိမ်တတ်ဘူးမညာတတ်ဘူးငငယ်တော့မှန်တာလို့ဟုတ်တာပြောပဲအခုအသက်ကြီးနည်းနည်းရလို့လောက်ကန်းခွင့်ရောက်ရင်ဟုတ်တာတွေလုပ်တယ်လို့မဟုတ်တာတွေလည်းလုပ်တယ်ပထမတော့မလုပ်ချင်ဘူးအများကဝန်တန်းဆိုတော့လက်ဖေးဘိုးလေးတွေဒါတို့ကလက်စားတာပဲဒါပေမဲ့အများနဲ့ဆိုကိုလည်းလိုက်လို့ရအခုအတန်ထွက်တဲ့အတန်ကဟုတ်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 မဟုတ်တော့ဘူးဟုတ်ဟုတ်မဟုတ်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 မဟုတ်အဲ့မှာထမင်းစားရည်တော့ဖြစ်လာပြီလက်ဖေးဘိုးတွေအောက်ဆိုင်တွေကတော့လုံနေကြပဲလေနောက်ပိတ်ဆိုမဟုတ်မဟုတ်မဟုတ်နဲ့ဘဝကိုအဆုံးမတတ်ကြည့်ဆရာကြီးကသူ့တရားချက်ကိုပြန်ပိတ်တယ်မဟုတ်မဟုတ်နဲ့တော့ဘဝကိုအဆုံးမတတ်နဲ့မင်းဘဝမှာကြီးမိုက်ပေါ့မဟုတ်မဟုတ်နဲ့တော့အဆုံးတတ်ရင်ကောင်းကင်အိမ်ထဲကိုဝေးမယ်မဟုတ်မဟုတ်နဲ့အသက်ရှင်ရင်ဖရာဘုံမထင်ရှားဘူးမဟုတ်မဟုတ်နဲ့တော့အသက်ရှင်ရင်ဖရာသခင်ရဲ့ကောင်းကြီးမင်္ဂလာမင်းဘဝမှာဘယ်တော့မှမရှိဒါကြောင့်ကျွန်တော်အားလုံးအခုကျွန်တော်ကြိုက်တဲ့အဆိုတော်ချွေးတယ်လူနဲ့အင်ကြီးငယ်တော့သူအဖြူရောင်ဝတ်တာတိတ်လှတာဝတ်တာလည်းကြိုက်တယ်ဒါပေမဲ့အသက်ကြီးလာတဲ့အခါမှာတဲ့အဖြူရောင်ရဲ့အင်ကြီးရဲ့အောက်မှာညက်ပတ်ပေကြံနေတဲ့နှလုံးသားရှိဒီအဖြူမဝတ်ချင်တော့ဘူးတဲ့လက်ကြမတတ်တော့ဘူးတဲ့သူသာခရိယန်ဖြစ်ရင်ဒီစာသားကိုကျွန်တော်ထပ်ဖြစ်ချင်သခင်ယေရှုရဲ့အသွေးတော်အားဖြင့်ဖြူရှင်ခွင့်ရတာကိုပြီးဆိုတာအဖြူရောင်ကိုလက်ပြတန့်စွာအင်ကြီးကိုဝတ်ပါနောက်စာသားတစ်ခုထပ်ထည့်ချင်တယ်ကျွန်တော်အတွေးပေါ့ဒါပေမဲ့ကျွန်တော်တို့အားလုံးအခုခင်ဗျားတို့ကိုကြည့်ရလေလူတစ်ယောက်ရဲ့နှလုံးသားမျက်လုံးပဲခင်ဗျားတို့မျက်လုံးတွေကိုကြည့်ရလေဟုတ်ဟုတ်မဟုတ်ဟုတ်တွေဖြစ်နေတယ်ဟုတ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 ်ဖြစ်အောင်ပြန်လို့ရအောင်မဟုတ်မဟုတ်နဲ့တော့အစုံမတတ်ပါနဲ့အားလုံးသဘောတူတာကဲဒါဆိုလို့ရှိရင်ဖျားသခင်နဲ့အတူသွားတာလူပုဂ္ဂိုလ်၃ယောက်အမတ်1ဘယ်သူလဲအေးနောက်ဖျားသခင်နဲ့အတူနေ့တိုင်းသွားတယ်ဟုတ်လားနံပါတ်2ယောသက်ဖျားမကြိုက်တာမလုပ်ဘူးသခင်မဖျားသွေးဆောင်မှုရုံးထွက်တယ်နံပါတ်3ယောရှုနဲ့ကာလက်ဘယ်လိုသွားလဲဖျားနောက်ကိုလုံးလုံးလိုက်တယ်အခုခင်ဗျားတို့ကတဝက်တစ်ပြက်လိုက်တယ်ဆိုရင်စုမရဘူးတဝက်တစ်ပြက်လိုက်တာကိုဂုံမယူနေနဲ့မလိုက်တာနဲ့အတူတူပဲကဲဆက်သွားကြည့်ရအောင်ဖျားနဲ့အတူမသွားတဲ့သူတွေသွားတဲ့သူတွေပဲပြောနေတာအကောင်းတွေပဲမသွားတဲ့သူတွေလည်းကျမ်းစာထဲမှာရှိတယ်အသင်းတော်တွေမှာလည်းသွားတဲ့သူရှိလို့မသွားတဲ့သူလည်းရှိတယ်မသွားတော့သူဖျားနဲ့အတူမသွားတော့သူ
ဒံယေလအနာဂတ်ကျမ်းဒံယေလအနာဂတ်ကျမ်းခန်းကြီး4အငယ်28ကနေ33 28ကအကြည့်ရ तू ကဖျားနဲ့အတူမသွားတဲ့အုပ်စုထဲမှာချဲ့လို့ရတယ် तू ကဘယင်ဖြစ်တယ်ဘယင်ဖြစ်တယ် तू ကအာနာရှိတယ် तू ကလောက်ပိုင်ခွင့်ရှိတယ် သူ့ဘဝမှာကျမ်းစာမှာမှတ်တမ်းတင်တာကိုဖတ်ကြည့်အောင်အထူးထူးဖတ်ရအောင်ဒံယေလအနာဂတ်ကျမ်းခန်းကြီး4အငယ်28ကနေ33ထိုအမှုအရာအလုံးစုံတို့သည်နေဗုခဒ်နေဇာမင်းကြီးအပေါ်မှာโอเคဘယင်ကြီးကသူ့နန်းတော်မှာဒါငါမြို့ယူတယ်ငါရဲ့ရွှေဘုံတော်ငါဆိုပြီးတော့ငါတကောခေါ်တယ်ငါကနေပြီးတော့ဘာဖြစ်လဲလူနော်တိရစ္ဆာန်ဖြစ်တယ်တိရစ္ဆာန်ကနေပြီးတော့မျက်စာရတယ်ဘယ်လိုတိရစ္ဆာန်လဲနွားအတ္တကြီးတဲ့သူတကောကောင်းဆိုင်တဲ့သူငါတကောခေါ်တဲ့သူတိရစ္ဆာန်အဲ့လိုပြောတဲ့အခါမှာကျွန်တော်တို့တိုင်းပြည်မှာငါတကောခေါ်တဲ့သူတိရစ္ဆာန်မဖြစ်ပါလားတောင်ကူမှာလည်းသူတို့မြေကြီးရှိတယ်ကလောမှာလည်းရှိတယ်မင်းမျိုးမှာလည်းရှိတယ်မန္တလေးမှာလည်းရှိတယ်သူတို့ကအဲကောနဲ့နွားလည်းမဖြစ်ပါလားတိရစ္ဆာန်လည်းမဖြစ်ပါလားပြောကြမဖြစ်ဘူးလားဖြစ်တယ်ဟုတ်လားဒီကျမ်းစာကိုဖတ်တဲ့အခါမှာအဲ့လိုဖြစ်တယ်တကယ်တော့တိရစ္ဆာန်ဆိုတာလူများရဲ့ခြေကြိုလက်ကြားအောက်မှာနေရတာတိရစ္ဆာန်ကြီးဖြစ်သွားတာမဟုတ်ဘူးတဲ့ပညာရှင်တွေကဒီကျမ်းကို scholar တွေကဘာသာပြန်တဲ့အခါမှာလူကကိုကျင့်သိက္ခာဖောက်ပြက်ပြီးဆိုရင်တဲ့မယိုးသားတော့ဘူးလူကိုလူလိုမထင်တော့ဘူးဆိုရင်အဲ့လူဟာတိရစ္ဆာန်ကဲတိရစ္ဆာန်တွေအကြောင်းပြောကြည့်အောင်အခုနိုင်ငံမြန်မာပြည်မှာကြီးပွားတိုးတက်နေတယ်လူများတွေကိုသွေးဆုပ်နေတဲ့သူတွေကတိရစ္ဆာန်မဖြစ်ဘူးမဟုတ်ဖြစ်တယ်ဆိုတာကိုကျွန်တော်ပြကြည့်အောင်မြန်မာပြည်မှာတောင်ကူမှာရန်ကုန်မှာမန္တလေးမှာလူဟာလူကိုလူလိုမထင်မင်းလူမဖြစ်သေးဘူးတဲ့လူကိုလူလိုထင်ဖို့လိုတယ်ထင်တဲ့မျက်လုံးနဲ့ကြည့်ရတယ်ဒါကိုတိရစ္ဆာန်ဖြစ်တဲ့ဇက်လန်းတွေတောင်ကူမှာလည်းရှိတယ်မန္တလေးမှာရှိတယ်ရန်ကုန်မှာလည်းရှိတယ်မြန်မာတပြည်လုံးရှိတယ်တိရစ္ဆာန်တွေပိုတော်များသေးတယ်လူတော့လူပဲတိရစ္ဆာန်ကဲတိရစ္ဆာန်နံပါတ်1တက်မကြီးခင်ဗျားတို့အိမ်မှာကြက်မွေးတာမွေးတယ်ကြက်ကမွေးရင်ကြက်10ကောင်ပေါက်တယ်ကျမကြီးကရှာရတယ်စပားကတစ်စီးပဲအောက်ခြေလူဒန်းစားတွေအကုန်လုံးဟာကြက်ပဲကြီးမနိုးခင်အလုပ်ထဲရောက်တယ်မိုးချုပ်မှအိမ်ပြန်ရောက်တယ်သမင်းစားစရာမရှိဘူးစပားကတစ်စီးပဲအခုလယ်သမားတွေကြည့်လယ်ထဲမှာလယ်နေတယ်
ကျွန်တော်ငငယ်တော့ဆိုရင်လေကတတိစားပဲအခုမိုးစဘာပဲအခုကຫນွေစဘာရှိတာရှိတယ်ဒါတော့နှစ်သီးဆိုင်တဲ့အတွက်စဘာပုတ်တွေမှာစဘာပို့များမှာအခုပုတ်လည်းမရှိတော့ဘူးစဘာလည်းမရှိဘူးအဲ့ဒါကြက်မကြီးတို့သူတို့ပြင်းလို့အလုံးမလုံးလို့မဟုတ်ဘူးလောက်ရတဲ့နဲ့စားစရာမရှိဘူးစနစ်ကမားနေတာကျွန်တော်ငယ်တော့အဖေရွာသွားရင်တတိစားပဲမိုးစဘာပဲစိုက်ဒါပေမဲ့ပုတ်ထဲမှာစဘာရှိတယ်အခုနှစ်သီးစိုက်တယ်ဟဲ့စဘာမရှိဘူးတခုခုတော့မားနေပြီလေသိန်းရာသိန်းမြေသိန်းတဲ့သူတွေရဲ့အဲ့ထဲမှာစဘာတွေရောက်ကုန်တာလေသမားတွေမှာစိုက်ပြီးတော့မစားရဘူးအောက်ခြေလူတန်းသားအလုံးအကွာကြက်ကဲဒုတိယပြိဿာညောင်မြောက်တွေ့ဘူးလားမြောက်သားစားဘူးလားစားဘူးလေတောင်ကူမှာအခုတော့ရှိသေးတာမဟုတ်တော့ဘူးထင်တယ်မြောက်ချီကားဆိုဈေးကြီးတယ်ပတ်စံအများကြီးပေးမှစားရတာကဲမြောက်ရဲ့ position ကိုကြည့်ရအောင်ငါပြောသီးစားတယ်တောင်ကူတီးမွေးရနာမည်ကြီးတယ်ငါပြောသီးစားတယ်မြောက်ကအပေါ်မှာတစ်ကိုင်းကိုင်းစားတော့စားရတယ်အပေါ်ကိုပေးရကျွန်တော်ရက်ွက်ထဲမှာရှိတာတောင်ကူမှာရှိတာစားတော့စားရတယ်လမ်းကြောင်းပေးရတယ်အပေါ်ကိုပေးရတယ်ဒါပေမဲ့စားရင်လေတတ်တာမစားဘူးကြီးတတ်တာစားရတယ်ဟိုကြည့်ပေါ့အန်ဒီရဲရှိတယ်စားလဲစားရတယ်အခုရက်ွက်မှာရှိတယ်မြို့မှာရှိတယ်အဲ့ဒါတွေကမြောက်တီပဲတွေ့လားကဲကျွန်တော်တို့ဖုန်းစပေါ်တဲ့အချိန်မှာကျွန်တော်အမေကကျွန်တော်ပြောတယ်ဖုန်းဝယ်ပပအဖခွာမဝယ်နိုင်ဘူးအမှုတော်ဆောင်တော့ဘယ်ဝယ်နိုင်မလဲတူတင်းချမ်းသာကျောင်းမှာကျွန်တော်ကဒုကျောင်းလို့တော့တပည့်လေးတယောက်ကသူတို့တွန်သေးမှာအိမ်တအိမ်ပဲဖောင်ဖြည့်တာသုံးလုံးပေါက်တယ်အဲ့တော့15သိန်းခွဲကျွန်တော်တပည့်ကဆရာတဲ့ရောင်းမစားနဲ့တော့ဆရာကိုဖုန်းကတ်ပေးမယ်ရောင်းစားရင်10သိန်းကျော်ရအဲ့ခေတ်တော့ဆရာက15သိန်းခွဲအရင်ပဲကျွန်တော်ဆရာမို့လို့ဆရာကအလုပ်လုပ်လို့ရှိရင်ဖုန်းလိုတယ်အဲ့မှာအမိုးကိုသွားပြောအမိုးကမဟုတ်ဆိုမှဖွားဝဲငါချမ်းသာတာမဟုတ်မဟုတ်ဆိုမှအမေရဲ့ပတ်စံအိတ်ထဲမှာအကုန်လုံးစုပြီးတော့ဝယ်လိုက်တယ်ဖုန်းစားရတဲ့အချိန်ဝမ်းသာလိုက်တာချီပေါက်သလိုခံစားရတယ်ဒါပေမဲ့အခုကျွန်တော်ရန်ကုန်မှာလဲတန်းမှာစောက်သွားဝင်အကြီးကျယ်စိတ်အနှောက်အယှက်ဖြစ်တဲ့အတန်တစ်ခုကြားတယ်ဘုံစိန်ကတ်တွေ2000 1500 2000ကျွန်တော်အဲ့ဒီတန်ကြားရင်လက်သီးနဲ့ထိုးချင်တယ်စိတ်ကငါတို့15သိန်းခွဲပေးထားတာလေဘေးညစ်ထားတာကိုမသိရှာဘူးသဘောပေါက်လားကဲဖုန်းတအိမ်မှာတလမှာတစ်ခါမဲနိုင်ရတယ်တောင်ငူမှာနိုင်ရလားဖုန်းရှားတော့လေနိုင်ရတယ်နိုင်ရင်ဘယ်သူတွေပဲပေါက်တယ်အုတ်ချုပ်ရင်ဘူးအမျိုးတွေပဲပေါက်တယ်ကျွန်တော်မပေါက်ဘူးဒါမြေပြင်မှာတကယ်မပေါက်ဘူးမြောက်ကြီးကဲတတရချင်းတစ်ကတော့မရင်ကျွန်တော်တို့ပုံမြင်နေမှာမြန်မာပြည်ရဲ့ traditional ပုံမြင်နေမှာငငယ်တော့ပုံမြင်နားထောင်ရချင်းတစ်ကတော့မရင်ပဲ discovery မှာတဲ့တိရစ္ဆာန်တွေရဲ့အမှုချင်းကိုကင်မရာနဲ့မှတ်တမ်းတင်ပြီးပြန်ရိုက်ပြတယ်ချင်းတစ်ကတမင်တကောင်ကြီးတကောင်ကိုမိပြီးဆိုရင်ချက်ချင်းမစားဘူးတဲ့ဘာလုပ်လဲဟိန်းဟောက်ပြီးမှစားတယ်တောပြင်ဖြစ်ကြောင်တတော်လုံးကြားအောင်သူကဟိန်းဟောက်ပြီးမှစားတယ်ကျွန်တော်တို့မြန်မာပြည်မှာချင်းတစ်တွေအများကြီးကျွန်တော်ကတိုင်းလားမှတ်ပုံတင်ပျောက်တယ်တာဝကကိုသွားပြီးတော့မှတ်ပုံတင်လျှောက်တယ်
မရဘူးရေလောင်းမှရတယ်ကျွန်တော်ကတပုံလည်းမဟုတ်တခိုးလည်းမဟုတ်ဓမြလည်းမဟုတ်ဒီတိုင်းရင်သားမြန်မာပြည်မှာနေတာမတ်ပုံတင်ပြောက်ရင်ချောချောချူချူဘယ်တော့မှမရဘူးတာဝကယုံသွားဒါပေမဲ့မြန်မာစကားတစ်လုံးမှမတတ်တဲ့တရုတ်ဒါကတကယ်မြေပြင်အခြေအနေမှာမတ်ပုံတင်နှစ်ခုသုံးခုရှိတယ်လူများနိုင်ငံမှာနိုင်ငံသားဖြစ်ဖို့ဆိုရင်နှစ်တည်အများကြီးမှုကင်းရှင်းရတယ်အလုပ်ရှိရတယ်ကျိုးကျိုးဆဆလုပ်ရတယ်သူ့နိုင်ငံသားဖြစ်ချင်ဘာဖြစ်လဲဝန်တော့မဖြစ်တဲ့ပြဿနာမပေးတဲ့သူတွေပဲနိုင်ငံသားပေးတာကျွန်တော်နိုင်ငံမှာတော့တွေ့လိုက်တာရုံးနေကနားတွေသွားပြီးသူအဟောက်ခံရပြီအဟောက်ခံအဟောက်မခံချင်ရေလောင်းရတယ်ဌာနဆိုင်ရာကျွန်တော်တငယ်ချင်းတယောက်ကာတွန်းဆွဲတယ်မင်းဒီအပင်ဟာရေလောင်းတယ်အသီးလည်းမသီးဘူးအရိတ်လည်းတိတ်မပေးပါဘူးတဲ့ဘာအပင်လဲမင်းမှန်အောင်ဖြေနောက်တစ်ယောက်ဖြေဒီအပင်ဟာရေလောင်းတယ်ရောတာပေးတယ်အသီးမသီးဘူးအရိတ်လည်းကောင်းကောင်းမရဘူးဘာအပင်လဲစီပင်ကျွန်တော်အိမ်မှာတူတစ်ချောင်းတောင်းနဲ့ထက်ရတယ်သူကဒါကောက်ပြီဟိဟောက်ချင်းခံရဟိဟောက်ချင်းခံရကျွန်တော်တို့နိုင်ငံသားတွေကောင်းကောင်းမွန်မွန်နေတယ်အဟောက်ခံရတယ်အဆူခံရတယ်လူလိုတန်မိုးမထားတဲ့ပြိဿံကျွန်တော်ပတ်ဝန်းကျင်မှာအများကြီးပဲချင်းတဲ့အဲ့လိုမျိုးတက်တူမြောက်တူချင်းတဲ့တူကျွန်တော်ပတ်ဝန်းကျင်မှာအများကြီးရှိတယ်အဲ့လိုပြောလိုက်တာနဲ့သူတို့မျက်နှာကြီးကျွန်တော်တို့မျက်စိထဲမှာပြင်းနေတာပဲကဲနောက်ဆုံးရှင်းရင်ရေမြင့်တွေ့ဘူးလားတွိတ်ဆန်ရုံမှာတွေ့ဘူးတယ်ကျွန်တော်သားငယ်ငယ်တော့9နှစ်မှာတွိတ်ဆန်ရုံခေါ်သွားတယ်သူကပုံနေထဲမှာတော့တွေ့ရတာဟောချင်းတစ်တို့ကြားတို့တကယ်ရေပြင် practical မှာသူ့ကိုသွားပြတယ်သူသွားပြတဲ့အခါမှာကြားနဲ့ချင်းတစ်ရုံကိုရောက်တော့ထိန်းတဲ့သူကအစာကျွေးတယ်အမဲသားကြီးကျွေးတယ်အောက်ပြန်ဆင်းလာတော့ရေမြင့်ကရေထဲမှာအကောင်ကြီးပဲပါဇက်ကြီးဟာတာဒါကကျွန်တော်မြင်ပပားတဲ့ရေမြင့်ကဘာစားတယ်ကစုံရွက်စားတယ်သူမယုံပပဒါတော့အကောင်ကြီးရဲ့ကောင်အသားစားမှာပေါ့ဟိုမှာချင်းတစ်တွေကြားရီအသားစားတယ်မဟုတ်ဘူးသား तू ကရေထဲမှာနေရအကောင်ကြီးပြင်ပဲကစုံရွက်ပဲစားမယုံဘူးတဲ့မယုံကြည့်တယ်ဟိုမှာကစုံရွက်တယ်ရှိတယ်အဲ့ဒါ तू စားတာကိုကြည့်ချင်တယ်သွားပြီအဲ့တော့ကစုံရွက်တစ်စီးအပြင်မှာ100ပဲအဲ့မှာ900 3စီး1500ကျွန်တော်ပြစ်ချပါဇက်ကြီးကအကျယ်ကြီးပဲဆို3စီး1500ကဘယ်စားမလဲပပစားလည်းမစားဘူးလေ तू စားတာတွေ့ချင်တယ်ဟာနောက်3စီးနောက်3စီးပပပတ်စံ1000လောက်ကုန် तू လည်းမစားဘူးလေပပဒံပေါက်ကျွေးမဲ့မင်းဒံပေါက်ကြီးရော့တော့မယ်ကျွန်တော်ကပတ်စံကြီးကုန်နေ तू ကမစားဘူးလေဒီမြက်ပတ်စံ1000မှုထည့်တယ်ပါဇက်ကမပြည့်တော့မစားဘူးအဲ့မှာကျွန်တော်အသက်ရှူနေနေချောင်းကျွန်တော်တို့လိုပဲမိသားစုလာကြတယ်အဖွဲဟိုကကြည့်နေပပတို့ပတ်စံ1000ထည့်ထားတယ်ကစုံရမစားဘူးဟိုတယောက်က9000ထို့အောင်3000တယောက်က2000ပတ်စံသူတို့လည်း2000 3000ဘိုးဝယ်လိုက်ရပါဇက်ကြီးပြည့်တဲ့ခါမှာဒီမြင်ကပိတ်ချလိုက်ဘာမှမပြောဘူးရေမြင့်နေရှိတာတိရစ္ဆာန်လူဟာကိုချင်းတိတ်ခါပျက်စီးသွားပြီးဆိုရင်တဲ့တိရစ္ဆာန်ဘဝရောက်တယ်ခရိယန်အတိုင်းဝိုင်းမှာလည်းရှိတယ်သာသနာ့ဘာသူတွေမှာလည်းရှိတယ်မြန်မာပြည်မှာလည်းမြို့တိုင်းမှာရှိကျွန်တော်တငယ်ချင်းတယောက်ကဝတ္ထုတို့တပုတ်ကြီးတကယ်အဖြစ်ပြက်ဒါကိုခမားတို့လည်းဘေးကုန်းပြန်ပြီးပဲတိတိကျကျနားထောင်
ကုမ္ပဏီတစ်ခုအားတဲ့ပါမစ်တစ်ခုရဖို့ရအတွက်အကြီးဆုံးပုဂ္ဂိုလ်ကိုသွားပြီးတော့ကတော့တယ်ပါမုတ်sorry ဟိုမုတ်ဘုံပေါ့မုတ်ဘုံပါအဲ့ဒီမှာပတ်စံ300ထည့်ထားတယ်သွားကတော့အဲ့လူကြီးကမရှိတူမလေးပဲရှိတော့လူကြီးကိုပေးပြပါ family မုတ်ဘုံတူမလေးရတယ်ပေးမယ်ဆိုထားခဲ့သူတို့အခန်းထဲမှာအဲ့လိုလက်ဆောင်ပန်းချင်းတွေပေါင်ဘုံတွေအများကြီးပဲထည့်ထားအဲ့ဒီဘုံမှာဘစ်ကစ်တွေပဲမဟုတ်ပတ်စံ300သူတို့ထည့်ထားတယ်အခန်းထဲမှာတို့ပြောလို့ရှိရင်လူကြီးရဲ့ကတော့ပြည့်ကုန်ပြီဒီမှာအခန်းကြီးပြည့်ကုန်လက်ဆောင်တွေပြည့်ကုန်သူကစားလို့လည်းမကုန်စူပါမားကတ်ကိုသွားသွင်းလိုက်သူ့တူမကိုသွားသွင်းလိုက်အဲ့မုတ်ဘုံကမုတ်ဘုံလို့ပဲသူတို့ထင်တာတကယ်တော့300စူပါမားကတ် Ocean ကိုရောက် Ocean ရောက်တော့သားမီး2ယောက်ကအမိုးတဲ့စူပါမားကတ်ခဏဝင်အောင်မဝင်လည်းမဝင်နဲ့ငါပတ်စံအများကြီးမပါမဟုတ်ဘူးတဲ့အပြစ်မှာနေပူတယ်လေအထဲမှာ air con နဲ့ဆိုတော့ခဏပဲရှောက်ကြည့်တာပဲရှောက်ကြည့်နေတဲ့သားမိုးတဲ့ဖိုးခွားတငယ်ချင်းဘက်တီတော့တဲ့အဲ့မုတ်ဘုံကြီးအဲ့မုတ်စိတ်မွေးနဲ့မိသားစုပုံမုတ်ဘုံအဲ့တိတ်ကောင်းတာအမှုပတ်စံရှိထုတ်ဝယ်ပေးပါဒီဒုက္ခပြီးပြီးငါ့ကိုငါပတ်စံအများကြီးမပါဘူးပြောရတာမဟုတ်အမိုးမစားဘူးလို့အမိုးနေ့တိုင်းစားတဲ့ဘိန်းမုံနဲ့မတူဘူးခလေးရဝယ်ခိုင်းကဲဟုတ်ပြီစေးမအောင်အဲ့ဒါဘယ်တော့လဲ9000ဆိုတော့သူ့ပတ်စံ6000ပဲပါအဲ့မှာ तू ဒေါသထွက်တယ်သူ့သားကိုပြောနေရာဒီငါ့ကိုအဆက်ခွဲတာခေါင်းကိုရိုက်ခလေးရငူတော့ဘေးနာလူကတွေ့ဩပုတ်ပုံးလို့ရှင်တယ်သူ့အမေရတဲ့ပတ်စံမပြည့်ဘူးငါဘက်တီဆိုတော့အမကြီးခလေးကိုမရိုက်တော့နဲ့ကျွန်တော်လေအဲ့မုတ်ပုံခလေးကိုဝယ်ပေးမယ်ဘာဖြစ်လို့လဲကျွန်တော်မွေးနေပါတဲ့အလူလုံးချင်အဲ့ရှင်မှာခလေးကဝမ်းသာငိုနေရတယ်ပြုံးပြီးတော့အမေမကြွေးတယ်ဦးကကြွေးဦးကိုကျေးဇူးတင်စကားပြောလိုက်ဦးကျေးဇူးတင်တယ်နော်မုတ်ပုံကြီးပိုက်ပြီးအဲ့ဒါ300မုတ်ပုံကြီးပိုက်ပြီးတော့သူကအိတ်ပြန်အမေကိုခွတ်ဖောက်ကြွေးမယ်အမေကတခါမှမစားဘူးတော့အဲ့အရာသာမသိအိမ်ထဲရောက်ဖောက်မယ်ဆိုတော့မဖောက်နဲ့ဦးသားတဲ့နေ့အဖေပြန်လာမှဖောက်ပြီးတော့တဲ့နေကျူရှင်ကားတွေပြေးဖို့နောက်ကျနေတာတစ်ဖက်ကြော်နေနေ့ဖေအလုတ်သွားတယ်အလုတ်သွားလို့အဆင်ပြေနေတယောက်တည်းမှုတ်ပုံအကုန်ချအကယ်၍နေ့အဖေအလုတ်ကပြန်လာလို့ပတ်စံအဆင်မပြေရင်အမေရဒီမှုတ်ပုံကိုပြန်ရောင်းပြီးတော့ဝတ်သားရင်ဝယ်ကျွေးမယ်နေ့ကျူရှင်ကားလည်းပြေးမယ်နေ့ဆရာမတောင်းတာကြာနေပြီနေ့အဖေကိုစောက်အဖေကစောက်နေခြင်းဒါမကျင်တတ်မိုးဝယ်ပေးတဲ့မုတ်ကုံလည်းမဟုတ်ပဲအခုပြန်ရောင်းမယ်လုပ်နေသူမျက်နှာမကောင်းဒါပေမဲ့သူ့အဖေမှာပတ်စံပါမလာဘူးတဲ့သူကအเจ้าမှာပတ်စံပေးရမှာရှိတယ်သူ့အဖေကိုစောက်သူ့အဖေကလာတော့သားမီးနှစ်ယောက်မျက်နှာမကောင်းပါလားအေးနှစ်သားမုတ်ဘုံကိစ္စဘာဖြစ်တာလဲဒီမုတ်ဘုံကဦးတယောက်ကဝယ်ကျွေးလို့ဖောက်တော့မယ်လို့ငါမဖောက်ခိုင်းနေပတ်စံအစင်ပြေတော့အခုဖောက်သူတယောက်တည်းစားနေပတ်စံအစင်ပြေလားယောက်ျားအစင်မပြေဘူးဒီနေ့အလုပ်သွားတာအစင်မပြေဘူးငါကျင့်တယ်ဒါသူရောင်းစားပြီးတော့ဝက်သားရင်ဝယ်ပြီးတော့နေ့ကျူရှင်ကပေးမယ်တာမကျင်နဲ့ပပရဲ့မိုးပေးတဲ့ပတ်စံလည်းမဟုတ်ပဲလေဦးပေးတာလေကျွန်တော်ဖောက်ချင်တယ်မိမပြောတာလည်းမှန်တယ်သားပြောတာလည်းမှန်နောက်ပြီးဆိုအဖေကဒုက္ခရောက်တော့ဒီလိုလုပ်ပါတဲ့မင်းအဖိုးတော့အိမ်မှာပြဿနာရှိရင်ခေါင်းပန်းနိုင်တယ်မင်းလည်းမှန်တယ်မိုးလည်းမှန်တယ်ဒါတော့အဖေခေါင်းပန်းလာအဖေကအိမ်မှာပြဿနာရှိပြီးတော့ကြက်ရှိခေါင်းပန်းလာမင်းတို့အဖေတဲ့မင်းတို့ဓာညူကြီးလုပ်ကဲသားမင်းပါယူမယ်ခေါင်းမဲယူမယ်တဲ့ပန်းဆိုရင်ရှုံးတယ်ကဲမိုးကတော့ပန်းရတယ်တဲ့ကဲပြိတ္တကိုကျွန်တော်မေးမယ်ဒီခေါင်းနဲ့ပန်းလှန်တော့မယ်ပန်းကြမလားခေါင်းကြမလားပြိတ္တကိုမေးပြီးလေဒီဘုံက300
ခေါင်းကြမလားပန်းကြမလားကြတဲ့ဥစ္စာကိုပဲမေးတာနော်ကြချင်တာကိုမေးတာမဟုတ်ဘူးမင်းတို့ကပတ်စံဘုံထဲမှာ300ရှိတယ်လို့သိနေတာလေသူတို့3ယောက်လုံးမသိဘူးလေမင်းတို့ကကြချင်တာကိုပြောတာမဟုတ်ဘူးကြတဲ့ဥစ္စာကိုမေးတာခေါင်းကြမလားပန်းကြမလားအဲ့လေကြမှမကြသေးတာမင်းတို့ကြချင်တဲ့ဥစ္စာကိုပြောတာမဟုတ်ကြတဲ့ဥစ္စာကိုမင်းတို့မေးတာခေါင်းကြမလားပန်းကြမလားတခုခုတော့ကြမှာပဲဟုတ်လားဒါပေမဲ့စာရေးဆရာကသူ့ရဲ့ဝတ္ထုကိုဒီမှာပဲပိတ်ထားတယ်ခေါင်းကြမယ်လို့လည်း तू မရေးဘူးပန်းချမယ်လို့လည်း तू မရေးဘူး तू ပြောချင်တဲ့ message ဟာမုတ်ဘုံရှင်ကျေးမှုမြန်မာပြည်မှာထွန်းကားရေမြင်းနေအများကြီးပဲဒါကိုပြောချင်တာဒါတော့ခမည်းတော်ကခရိယန်ဖြစ်ပြီးဖျားသားသမီးဖြစ်တော့ကိုယ့်အကူခံယူပြီးတော့တိရစ္ဆာန်ဘဝနဲ့အသက်မရှင်ပါနဲ့ဒီထဲမှာတော့တိရစ္ဆာန်တွေရှိတာမရှိတာမသိဘူးကဲကျွန်တော်ပြောတာဖျားနဲ့အတူသွားရင်ကောင်းကြီးမင်္ဂလာရတယ်လို့ဖျားနဲ့အတူမသွားရင်တိရစ္ဆာန်ဘဝဟုတ်လားအခုမတရားကြီးပွားချမ်းသာနေပြီးလူတွေကိုခေါင်းမုတ်ဖြတ်သွေးဆုပ်နေတဲ့သူတွေအားလုံးဟာလေသူတို့အဲကွန်ထဲမှာနေရပါမယ်သူတို့ဘဝဟာတိရစ္ဆာန်ပဲဖြစ်နေတယ်ဆိုတာမြင်မိလားမြင်လားမြင်တယ်ကိုကျင့်တိတ်ခါပြက်စီးရင်လူဟာဒီအုပ်စုထဲမှာပါတယ်ကဲဒါဆိုရင်လောကမှာလည်းဖျားနဲ့အတူသွားတဲ့သူရှိတယ်ဖျားနဲ့အတူမသွားတဲ့သူရှိတယ်ဟုတ်လားကဲဓမ္မပြည်မှာတောင်ကူမှာဒီအသင်းတော်မှာဖျားနဲ့အတူသွားတဲ့သူလည်းရှိတယ်မသွားတဲ့သူလည်းရှိတယ်ဟုတ်လားခင်ဗျားတို့ကျမ်းစာသင်တဲ့သူတွေ line ပေါ်မှာသင်တဲ့သူတွေဘယ်အုပ်စုထဲမှာနေပြီလဲစာတန်နဲ့သွားပြီးတော့ဖျားကိုပြစ်ထားတဲ့သူဖြစ်ချင်သလားဖျားနဲ့ပဲတစ်သက်လုံးတည်တဲ့အထိသွားတဲ့သူဖြစ်ချင်လားကဲဖျားနဲ့အတူသွားရင်တော့တိရစ္ဆာန်ဘဝကလွတ်တာပေါ့နော်ကဲဖျားနဲ့အတူသွားရင်ဘာလုပ်ရမလဲဆိုတာကိုဆက်သွားအောင်နားလည်မလားဖျားနဲ့အတူသွားရင်ဘာလို့နေထိုင်ကြင်ကြံပြုမှုရမယ်ဆိုတာဆက်သွားကြည့်အောင်နံပါတ်1လူတစ်ယောက်ကဖျားနဲ့အတူသွားတော့မယ်ဆိုရင်ဒီကိစ္စကိုမဖြစ်မနေလုပ်ရအောင်ကျွန်တော်အင်္ဂလိပ်စကားလုံးတစ်လုံးပြောချင်တယ်afterဆိုတာပြီးနောက်ပေါ့ you ဆိုတာတင်ပေါ့ကျွန်တော်မြန်မာပြည်မှာအမှုတော်ဆောင်တယ်တခါတလေထိုင်းနိုင်ငံရောက်ချင်းမိုင်ရောက်တယ်ဘန်ကောက်ရောက်တယ်စင်ကာပူရောက်တယ်ခရီးခဏခဏမသွားရအောင်ကျွန်တော်ကအင်္ဂလိပ်စကားအားနေအင်္ဂလိပ်စကားမတတ်ဘူးလို့တော့ပြောလို့ရတယ်နိုင်ငံခြားသွားရင်အင်္ဂလိပ်လိုတရားမဟောနိုင်အဲ့လိုဆိုတော့ကိုယ့်အတွက်ဘာသာတရားဘာသာစကားအခက်အခဲဖြစ်သားငယ်ငယ်တုန်းကကျွန်တော်ချင်းမိုင်သွားတယ်ချင်းမိုင်သွားတော့သားမေးတယ်။ तू ကလေမြန်တစ်ခါမှမရှိဘူး။ပပတဲ့လေမြန်ရှိရင်အရသာဘလို့။ဟုတ်ကလေမြန်ရှိရင်တက်သွားခဏလေးနည်းနည်းလှုပ်တယ်။ပြန်ရှိရင်လည်းနည်းနည်းဒါပဲဘာမှမပူ။ပပတဲ့ပပအတင်းဦးဆရာလေးမညာရဘူး။ဖိုးခွားလေးဆက်ပင်းရှိတယ်။စိုက်ကယ်ရှိတယ်။ကားရှိတယ်။လှေရှိတယ်။ပဲ့ချိတ်ရှိတယ်သူအရသာမတူဘူးတဲ့။ဒီတစ်ခါနိုင်ငံခြားသွားရင်လေမြန်ရှိတဲ့အရသာဖိုးခွားနားလေအောင်ပြောပြဖို့တိတိကျကျမှတ်တာကျွန်တော်ဒုက္ခရောက်တာ तू ကလေမြန်တစ်ခါမှမရှိဘူးအဲ့မှာ तू အတန်းလဲစာမွဲလဲရှိတော့သူ့ကိုမခေါ်သွားတော့မင်းမမိုးနဲ့ပပဘန်ကောက်နဲ့ချင်းမိုင်ချမ်းသာသွားတင်မယ်မင်းလေခွင်းလိုက်အောင်လားမလိုက်တော့ तू လည်းမျက်နှာမကောင်းတော့ကျွန်တော်လည်းမခေါ်ချင်ဒါဆိုမင်းဖီးနဲ့အိမ်မှာပဲနေအဖီးနဲ့အိမ်မှာပဲနေမင်းဘာဝယ်လာမလဲပပကြိုက်တာပဲဝယ်လာတယ်ပပနှစ်ခုပဲလုပ်တယ်လေတက်ခါနေပြီဆိုရင်ရန်ကုန်လေစိတ်မှာမင်္ဂလာတုံမှာအလကားရတဲ့ဖုန်းရှိပ
Papa phone နဲ့မဆက်နဲ့ပတ်စံကုန်ဖိုးခွားကိုဆက်တက်ခါနီးဆက်ဘန်ကောက်ရောက်ရင်ရောက်ပြီဆိုတာပြောအဲ့နှစ်ခုပဲတဲ့ပပကြိုက်တာပဲဝယ်လာခဲ့ချောကလက်ဝယ်လာခဲ့ကျွန်တော်ကလည်းကျွန်တော်မိမရဲ့ဒေခွင်းရောက်နိုင်ခွက်45မိနစ်လောက်စောင့်ရသေးတယ်အဲ့ချိန်မှာအလကားရတဲ့ဖုန်းမှာကျွန်တော်သွားမိမခဏနေဒီဖုန်းနဲ့ဆက်ရင်လည်းตาတွေ့မယ်အလကားရတဲ့ဖုန်းမှာငါตาကိုဘလင်မော်တက်တော့မယ်ဆိုတာသွားဖုန်းဆက်လိုက်အေးသွားကျွန်တော်သွားတော့ကောင်မလေး3ယောက်ကျွန်တော်ကလည်းသူတို့နဲ့သွားမတန်းစီချင်ဘေးနားမှာအနီးဆုံးခုံမှာသွားထိုင်သူတို့ပြီးရင်ကျွန်တော်သားကိုဖုန်းဆက်မယ်ဘယ်ပြီးမလဲသူတို့ပြောတဲ့စကားတွေကဘာဖြစ်လဲသစ္စာရှိတော့ပြန်လာရင်လက်ထပ်မယ်သူသွားမယ်ဆိုတော့နောက်ကကြံခဲ့တဲ့ရီးစားကိုချွဲတာတွေပြစ်တာတွေဟင်းညိုတောက်ရတယ်လို့ပဲဓာတ်တလို့ရုံးမနေသည်ဟင်းညိုတောက်ရတယ်လို့ပဲကျွန်တော်နားထောင်နေ10မိနစ်လည်းမပြီးဘူး15မိနစ်လည်းမပြီးဘူးနောက်မှတန်းစီတဲ့လူရှိတယ်အာမနာဘူးအဲ့သမီးလေးပြီးတော့နောက်သမီး तू ကပူဆိုးတယ်ဟာနိုင်ဘွက်တောင်ရှိပြီငါလည်းမရောက်သေးဘူးမိမကကျွန်တော်ဖုန်းဆက်ဒီတန်းအောင်ကြာနေတာလားအခုတက်ရတော့မယ်လင်းလေးမယ်ပြောနေပြီကျွန်တော်ဒုက္ခရောက်ပြီနောက်ပြီးတော့သားကိုဖိုးခွာပပဖုန်းနဲ့ပဲဆက်လိုက်တယ်အလကားရတဲ့ဖုန်းကတိုးမပေါက်ဘူးဆိုတော့ကျွန်တော်ကလေမော်တက်တော့လေလေရတစ်ဖက်ကို3ခုမိမကဟိုးမှန်ပတင်းပေါက်မှာအပြင်ကကြည့်ချင်ဟဲ့ကြည့်ကျွန်တော်ကအလေနောက်တစ်ယောက်ဘယ်သူလာမလဲဘယ်သူမှမလာဘူးကျွန်တော်ဆုတောင်းနှစ်ခုပဲတောင်းတယ်တစ်ခုကတော့လေအန်ဒီရဲ့ကင်းပေးရှင်းပါလိမ့်ဘာဖြစ်လို့လဲမလေးရှားလေတစ်စင်းလုံးပျောက်တဲ့အချိန်ဘုရားသခင်ကျွန်တော်လေပေါ်မှာဟိုဘန်ကောက်ကောင်းမွန်လေတစ်စည်းလုံးပျောက်တာဘယ်သူမှမသိဘူးရှားလို့လည်းမရဘူးအဲ့အချိန်မှာတော့အန်ဒီရဲ့ကင်းပေးရှင်းပါစီပေါ့ဒုတိယကျွန်တော်ဆုတောင်းတာကဘာလဲကျွန်တော်ဘေးနားမှာမိန်းကလေးမဖြစ်ပါစေမိန်းကလေးဖြစ်တယ်ဆိုကျွန်တော်ထိုင်ရတာမလွတ်လပ်ဘူးကျွန်တော်ကိုယ်ခန္ဓာကလည်းကြီးရော့လေဒင်ခုံကလည်းတိတ်အကြီးမပါဘူးဆိုတော့ယောက်ျားလေးဖြစ်ပါစေကျွန်တော်မျက်စိပြန်ဖွင့်လိုက်တော့ကျွန်တော်ဘေးနားမှာထိုင်နေသူကယောက်ျားလေးဖြစ်ဆုတောင်းပြည့်တယ်ဒါပေမဲ့ပြဿနာအကြီးကျယ်ပြန်တက်ပြောနိုင်ငံခြားသားဟာငါအင်္ဂလိပ်စကားကလည်းအများကြီးမရှိဘူးဒါပေမဲ့ကျွန်တော်မကြောက်ဘူးဘာဖြစ်လို့မကြောက်လဲကျွန်တော်တို့ကပါဇက်နဲ့အလုပ်လုပ်တယ်မကြောက်သူ့အင်္ဂလိပ်စကားမတက်လေ international sign ရှိတယ်လက်တာတွေခြေတာတွေထောင်းတာကျွန်တော်မရတော့ဘူးထောင်းပြီးလက်တွေခြေတယ်ဆရာတို့လိုမဟုတ်ဘူးဆရာတို့ကအင်္ဂလိပ်စကားကျွန်တော်ထပ်ပို့တတ်တော့အမေရိကတွေပါရောက်ကျွန်တော်မကြောက်သူကလည်းကျွန်တော်မေးတယ်မင်းဘယ်သွားမလို့ဘန်ကောက်မင်းဘာလုပ်လဲငါ့ကိုဖုန်းကြီးတင်းဦးဆရာကျမ်းသာသွားတင်လို့မင်းမိသားစုရှိတာရှိတယ်ငါမှသားတစ်ယောက်ပဲရှိကျွန်တော်အင်္ဂလိပ်စကားကုန်တော့မယ်ကျွန်တော်ညနာမကုန်ခင်ကျွန်တော်ပြောပြီးတော့ကုန်ခါနီးမှာပြီးတော့လေမဲကကော်ဖီဝေးတော့ तू ကအရင်ရှူမှာ तू မယူဘူးဗျာကျွန်တော်ကိုပြီးပြီးတော့အင်္ဂလိပ်စကားတစ်ခုပြောတယ် after you ဒီစကားကသားကိုကျွန်တော်မှတ်ထားတယ်လေအရသာဘာလဲဆိုတာကိုမှတ်ထားတာအကုန်ပြောက်တာပဲကျွန်တော်နှလုံးသားထဲမှာအုံနောက်ထဲမှာတစ်ခုခုဝင်လာပြီဆိုရင်ရည်ရွယ်ထားတဲ့အကုန်ပြောက်တာပဲသူပြောတဲ့စကား after you သူအရင်ယူရမှာသူမယူဘဲနဲ့ကျွန်တော်ကိုပေးတယ်အဲ့နှလုံးသားကဘလောက်လှလဲကျွန်တော်မြန်မာပြည်သူပြည်သားတွေအလကားရတဲ့ဖုန်းမှာတိုးမပေါက်ဘူးနောက်မှလူအသေးအတန်ရှိလို့အရေးကြီးရင်တော့ထားလိုက်ပါတော့ရုံးမနေသေးလို့ပြစ်ချွဲပြီးတော့သစ္စာရှိကြီးကျွန်တော်ဝတ္ထုတို့တစ်ပုဒ်ရေးလို့ရတယ်အလကားရတာနောက်မှတန်းစီနေတာအာမနာဘူး after me ကိုယ့်အတွက်ပဲစဉ်းစားတယ်ဖယားသခင်နဲ့တူသွားတဲ့သူပါတဲ့ after you ဖြစ်ရ after you ဖြစ်ရကိုယ့်အတွက်မစဉ်းစားဘူးသူတစ်ပါးအတွက်စဉ်းစားသခင်ခရစ်တော်ရဲ့ရွှေပြည့်ညတ်ကို၌သူတစ်ပါးပြုစေလိုသည်တိုင်သူတစ်ပါး၌ပြုပါမဿဲခန်းကြီး9အငယ်7အဲ့ရွှေပြည့်ညတ်ကိုလိုက်လျှောက်ပြီးပြည့်ညတ်အကုန်လုံးကိုလိုက်လျှောက်ပြီးသားဖြစ်တယ်ဒါကြောင့်ကျွန်တော်တို့အားလုံး after you ဖြစ်ရအောင် after me မဖြစ်ရအောင်ကဲကျွန်တော်တို့ကျမ်းစာသင်ပြီးဒီညနေဓာတ်ပုံရိုက်မယ်အားလုံးသဘောတူလား
ကဲဓာတ်ပုံရရင်ထွက်လာတဲ့ပထမဦးဆုံးဓာတ်ပုံပထမဦးဆုံးကြည့်တဲ့အကြည့်ကဆရာတော်ထွန်းထွန်းလင်းကိုအရင်ကြည့်ရမှာဘာဖြစ်လို့လဲခေါင်းတလုံးပုံမြင့်တယ်ခင်ဗျားတို့မကြည့်ဘူးခင်ဗျားပုံပဲပြူးပြဲကြည့်တာသူဟာကိုအချစ်ဆုံးဘာမှညာလို့မရဘူးအခုသမီးစားတွေပေါ့ကျွန်တော်တို့ကတော့အိမ်အောင်ပြုတ်ပြီးသားသမီးတွေရှိကုန်ပြီသမီးစားဘွားတော့ကောင်မလေးအချစ်ကိုမရခင်အမျိုးသားတွေကဘာပြောတယ်မင်းကငါချစ်တာလေမင်းအသက်ထက်ပိုချစ်တယ်ငါအသက်ထက်ပိုချစ်တယ်ကောင်မလေးကအရေးပြောအဲ့ဒါဂျင်းကြီးထဲတာပဲအိမ်အောင်ပြုတ်ပြီးကိုအချစ်ဆုံးပဲတိတ်အညာမခံနဲ့ကျွန်တော်တို့ကအညာခံတော့ထောင်ရောက်တယ်ရောက်ပြီအဲ့ဒါကိုအချစ်ဆုံးပဲကိုပြီးမှနောက်တစ်ယောက်ကိုချစ်တာဒါကြောင့်မို့ကျွန်တော်တို့အားလုံးဘာဖြစ်လဲကိုချစ်တာဘုရားသခင်ကမကောင်းလို့မပြောပါဘူးလူများကိုမထိခိုက်တဲ့ချစ်ချင်းတော့ဖြစ်ရအားထားယူဟာဘာဖြစ်လဲသူများကိုထည့်စဉ်းစားပေးတဲ့စိတ်သခင်ခရစ်တော်ကဘယ်တော့တောင်ချစ်လဲအသက်ပေးအသေးခံပြီးတော့အကာဗေမေတ္တာနဲ့ချစ်တာကျွန်တော်အချင်းချင်းကိုချစ်တယ်လို့ကိုမိန်းမကိုလည်းကိုချစ်ရကိုချစ်တယ်လို့ကိုသားသမီးကိုလည်းကိုချစ်ရကိုချစ်တယ်လို့အသင်းတော်လည်းချစ်ရဒါမှသာလေဖခင်နဲ့တူသွားတဲ့သူဖြစ်လာကဲဒုတိယဖခင်နဲ့အတူသွားတဲ့နံပါတ်1နောက်ဆုံးတစ်ချက်ကိုပြောပြီးဆုံးသတ်ရနောက်ခေါင်းစဉ်တစ်ခုသွားမှာဖခင်နဲ့အတူသွားရင်ဒီလူကဘာရမလဲကျွန်တော်ကအင်းစိန် MICT ဆိုတဲ့အင်းစိန်ကျမ်းစာကျောင်းဂုံးမှာကျမ်းစာကျောင်း၃ကျောင်းရှိတယ်လွယ်လွယ်ပြောရင်တစ်ကျောင်းကတော့မြန်မာကျောင်းတစ်ကျောင်းကတော့ကရင်ကျောင်းတစ်ကျောင်းကတော့အင်္ဂလိပ်ကျောင်းကျွန်တော်မြန်မာကျောင်းမှာကျွန်တော်ကျောင်းစားတက်တဲ့အချိန်မှာကျွန်တော်မြန်မာကျောင်းမှာအကယ်ဒမစ်ဖြစ်တာဒေါက်တာတစ်ယောက်ပဲရှိဘယ်သူလဲဆိုတော့ဒေါက်တာဂျော်နီမောင်တက်အခုတော့ဘုံတော်ဝင်စားသွားပြီအဲ့ဆရာနဲ့ကျွန်တော်နဲ့ဖြစ်တဲ့ဇက်လန်းကိုပြောပြီးတော့ဒီသင်ခန်းစာကိုအဆုံးသတ်ရအောင်ဆရာကစာသင်ကောင်းတယ် check history သင်တယ်ပြီးတော့ဗာသင်လဲဆိုတော့ခရစ်ယာန်ကျင့်ဝတ်တယ်သူ့အတန်းဆိုရင်ကျွန်တော်တို့မပြတ်ဘူးပြတ်ရင်နောက်တစ်ချိန်ဒုက္ခရောက်သူကအသင်းတော်သမိုင်းတင်ပုတ်ရဟန်းမင်းကြီးတွေအကြောင်းပြောရင်ဒုက္ခရောက်အဲ့အချိန်မှာကျွန်တော်ကနေမကောင်းဖြစ်တယ်ကြည့်တော့အဲ့ဆရာကလည်းဒေါက်တာဂျော်နီမောင်လက်ကတကြောင်လုံးမှာဒေါက်တာတစ်ယောက်ပဲရှိတယ်ကျွန်တော်ကျောင်းစားတက်တဲ့အခါမှာဒေါက်တာ10ယောက်မရှိဘူးမြန်မာပြည်ဒေါက်တာချစ်မောင်ရှိတယ်ဆရာမကြီးဒေါက်တာအေဝါရှိတယ်အဲ့နာမည်ရှိဖတခြားတွေမရှိသူတို့ကျွန်တော်ပထမနေ့ရောက်တော့အဲ့ check history သင်ရတယ်ခရစ်ယာန်ကျင့်ဝတ်သင်ရတော့ဆရာကြီးကပထမဆုံးအချိန်ကျွန်တော်တို့ကနှုတ်ဆက်မင်္ဂလာပါဆရာသူကဘာမှမပြောပဲမင်းတို့ဒီကျောင်းဟာ state ကျောင်းမဟုတ်ဘူးပဲမင်္ဂလာပါရင်းနဲ့ဒါမနှုတ်ဆက်တယ်ကျမ်းစာနဲ့အညီနှုတ်ဆက်ရအောင်ဘလို့လဲဆရာငါတိုင်ပြီးမယ်တဲ့မင်းတို့လိုက်ဆိုအေမာနွေလာပါတပည့်တို့အေမာနွေလာပါဆရာမင်းတို့ပြန်ပြောရမယ်ငါတို့စာသင်ခန်းဟာအေမာနွေလာဆိုတာဖျားနဲ့အတူရှိတဲ့စာသင်ခန်းအိမ်ငိုက်တဲ့စာသင်ခန်းဟောက်တဲ့စာသင်ခန်းတရေကြတဲ့စာသင်ခန်းမဖြစ်ရဘူး။နောက်အနည်း20ကြာတော့ခါမင်းတို့ကျမ်းစာသင်ရင်တဲ့မင်းတို့အသင်သားတွေယုံကြည်သူတွေခွန်အားရတဲ့ဆရာကြီးဓမ္မကိုကောင်းကောင်းကြည်ကြည်ညံ့ညံ့ဖြစ်အောင်အေမာနွေလာစာသင်ခန်းဟာကောင်းလိုက်တာ။ तू ကဒေါက်တာဆိုတော့ဒီလိုပြောတတ်ဆိုတတ်တာ။ကျွန်တော်တို့ကကျောင်းသားအားလုံးသူ့ကိုဒေါက်တာဂျော်နီမောင်လက်လို့မပြောတော့နာမည်ပြောင်ပေးလိုက်အေမာနွေလာဆရာအေမာနွေလာဆရာအဲ့ဆရာစာသင်ကောင်းတယ်စာသင်ကောင်းတယ်သူ့အချိန်မပြတ်ရင်ပြတ်ရင်ဒုက္ခများပြီတဲကြတော့ကျွန်တော် MICC မှာအလူရှင်လာဓာန်ပေါက်ကျွေးသူကလည်းပြောင်ပြောကျောင်းသားဆိုတာထမင်းမငတ်ဘူးတဲ့တင်းငတ်တယ်ဒါတော့ပေးဟင်းပဲစားတယ်ကျွန်တော်ခေတ်တော့ကရင်ကျောင်းဆိုရင်ငပိရီပဲစားတယ်အခုလိုပေါ်ပေါ်တိတိမစားအောင်မငတ်ဘူးတဲ့ဟင်းငတ်တယ်မ
ငါတို့အလူလောက်တာမင်းတို့အဝစားတယ်ကျွန်တော်တို့ကစားတာတခါနေမှကြလာတယ်ကြက်သားဆိုတော့တပွဲခွဲကုန်တယ်ကျွန်တော်တငယ်ချင်းတယောက်ကနှစ်ပွဲကုန်တပွဲကတော့အနည်းဆုံးပဲပြီးတော့ကျွန်တော်တို့စားပြီးတော့အိမ်ငိုက်အတန်းတက်ရမယ်အေမာနွေရဆရာဒုက္ခပဲအဲ့ချိန်မှာကျွန်တော်တို့ကမတက်ချင်ဘူးသူ့အချိန်မှာလည်းဘာဖြစ်လဲအိမ်ငိုက်တာမလုပ်ချင်ဘူးအဲ့မှာကျွန်တော်တငယ်ချင်းတယောက်ကဘာမှမပူနဲ့တဲ့ငါခိုင်းတာမင်းလို့ဆရာနဲ့ငါတို့အဆင်ပြေသွားလိမ့်ဟေ့အောင်ဒေါက်တာဆရာနော်မယုံမသိမလုပ်နဲ့တကြောင်လုံးမှာတစ်ယောက်ပဲရှိတာရတယ်မင်းငါပြောတာလို့ကျွန်တော်အတန်းမဝင်နေတကယ်ကြီးတယောက်ကကြည့်လိုက်အားလုံးโอเคအားလုံးလည်းသဘောတူကျွန်တော်အတန်းဝင်တဲ့အခါဆရာထုံးစံတိုင်းနှုတ်ဆက်တယ်အေမာနွေလာပါတပည့်တို့ကျွန်တော်တို့ကအေမာနွေလာပါဆရာတို့အမြဲတမ်းပြောရတာဒီတစ်ခါတော့မပြောတော့ဘူးအေမာနွေလာပါတပည့်တို့ဆိုကျွန်တော်တို့အားလုံးညှိထားတယ်အိမ်မာနေလိုက်ပါဆရာဟာဘာဖြစ်လို့လဲဓာန်ပေါက်အိုးငါရမစားရဘူးအိမ်မှာရောက်နေတယ်ဟာဒီလိုလုပ်တဲ့ကျောင်းသားဆိုတာစာမတင်ချင်တဲ့အချိန်ရှိတယ်တဲ့ငါတို့ကဖိတင်လို့ရှိရင်တဲ့အကျိုးမရှိဘူးငါလည်းကျောင်းသားတစ်သက်လုံးလုပ်တာဒီလိုလုပ်တဲ့အတန်းကိုဖြုတ်ပြီးပြန်ခိုင်းလိုက်လို့ရှိရင်ကျောင်းအုပ်ကြီးဘုံတော်ဝင်စားတဲ့ဦးဝင်းတင်ဟောက်စုပါတဲ့မင်းတို့လည်းအဆင်ပြေငါလည်းအဆင်ပြေဒီလိုလုပ်ရအောင်ဘာလုပ်မလဲဆရာလက်ဖေးဆိုင်သွားကြစုကျွန်တော်အားလုံးပိတ်နေတဲ့မျက်လုံးပြူးတာပဲလက်ဖေးဆိုင်သွားကြစုအပြင်မှာလေကျောင်းအပြင်မှာဒါပေမဲ့ American sister ကိုတောက်ကကိုရှင်းဆိုတော့ပတ်စံပါတဲ့သူတွေပတ်စံမပါတဲ့ရင်သွေးချမ်းသာငါတော့ပတ်စံမပါဘူးတဲ့စားတင်တာငါအတွက်တော့လက်ဖေးတစ်ခွက်တိုက်ရကျွန်တော်တကယ်ကြီးဆရာတို့လက်ဖေးတိုက်တယ်ဟိုရောက်ရင်တဲ့ဖင်ပြောကောင်းပြောမပြောကြည့်ကျန်းစာထဲမှာတဲ့ငါကဒေါက်တာဆိုတော့မင်းတို့ထက်နည်းနည်းသိတယ်ကျန်းစာအကြောင်းပဲမိကြဝမ်းသာလာပေါ့ကျွန်တော်အားလုံးသွားတော့တပိတ်ဆိုင်ရှင်ရဆရာမွေးနေ့မှာတပည့်တွေလာကျွေးတာမဟုတ်ဘူးငါတို့လက်ဖိတ်လာတောက်တာအဲ့ဆရာနဲ့ကျွန်တော်တို့ကအဲ့လိုကြီးပြင်းခဲ့ရအဲ့ဆရာအချိန်ဆိုမပြတ်ရတော့ကျွန်တော်နေမကောင်းဖြစ်တော့ပြတ်တော့မယ်ဟာဒီမာနွေလာဆရာမသွားချင်တော့မသွားရင်လည်းနောက်တစ်ချိန်ကျရင်ကိုယ်တငယ်ချင်းတွေကိုလိုက်မေးလည်းအဆင်မပြေဘူးနောက်ပြီးကျွန်တော်15မိနစ်နောက်ကြာပြီဟာအတန်းတဲဝင်သွားမယ်မသွားဘူးရန်ဖြစ်နေတာကိုယ်စိတ်နဲ့ကိုပြီးတော့သွားတဲ့အခါမှာဆရာကရိုးခေါ်ကျောင်းခေါ်စီ present ရှိဘသူနာမည်ခေါ်နေတဲ့သူရှိကျွန်တော်နာမည်ကြော်သွားပြီကျွန်တော်နောက်ဆုံးထိုင်ဆရာကအားလုံးခေါ်ပြီးတဲ့အခါမှာလက်နာမောကြည့်လိုက်တယ်နောက်ဆုံးမှာဆရာထွန်းလင်းနဲ့ခင်ဗျာ15မိနစ်တောင်နောက်ကြတယ်ဘာဖြစ်လို့လဲဆရာကြီးကျွန်တော်နေမကောင်းဖြစ်လို့နေမကောင်းဖြစ်မော်နီတာရှိတယ်ခွင့်တိုင်လိုက်ဆရာကြီးနေမကောင်းဖြစ်ပြီမဲ့ဆရာကြီးရဲ့လက်ချက်ကိုပြတ်မှာဆိုလို့ကျွန်တော်ကြိုးစားပြီးတာမင်းတနာရင်ထိုင်လို့ရလားရတယ်ဆရာဒါဆိုโอเคပဲမင်းရဲ့ကြောင်းခေါ်ချိန်မှာဘာမှမရေးထားသေးဘူးပေါ့မင်းဘာလုပ်ချင်လဲကျွန်တော်ထားပြောဆရာကြီးကျွန်တော်15မိနစ်နောက်ကျပြီမဲ့ကျွန်တော်ရဲ့ကြောင်းခေါ်ချိန်အကွက်ထဲမှာ present ပေါ့ရှိစရင်နဲ့ထည့်ပေးပါဘာဖြစ်လို့လဲဆိုတော့ကြောင်းသားဟာတဲ့ကြောင်းခေါ်ချိန်85%ရာခိုင်နှုန်းမပြည့်စာမွဲဝင်ဖြည့်ခွင့်မရှိဘူးကျွန်တော်ပြောလိုက်ကျွန်တော်ကနည်းနည်းလေးရှာရှိလိုက်မင်းတို့ကကြောင်းစီကန်းတွေတော်တော်နားနေပါလားတဲ့ကဲတဲ့ထိုင်ဆိုပြီးတော့ present ရှိစင်တယ်ထည့်မယ်ချင်လို့မထည့်ဘူးဆရာကဂျပန်မူကြီးလို့ရစ်ပြီဆရာထွန်းလင်းရတော့တဲ့15မိနစ်နောက်ကျပြီမဲ့ကျောင်းခေါ်ချိန်စီးရင်ထဲမှာရှိစရင်တယ် present တွေထည့်ခိုင်းတယ်မင်းတို့တငယ်ချင်းထွန်းလင်းကိုဘယ်လိုသဘောရလဲကျွန်တော်တငယ်ချင်းကထားပြီဆရာတဲ့ဆရာကျင့်ဝတ်ဖောက်ပြန်တော့မယ်တော့အခုတင်တဲ့ဆက်ကြခရိယန်ကျင့်ဝတ်ကိုကျောင်းသားနေမကောင်းဖြစ်ရတာနဲ့စူးစမ်းပြီးလာပြီးတော့ present စင်တယ်မထည့်ဘဲနဲ့ပြက်ကွက်စင်တယ်ဆရာထည့်မယ်လို့ဆုံးဖြတ်ရင်ဆရာကျင့်ဝတ်ဖောက်ပြန်တာပဲမင်းတို့ငါမေးတာကျင့်ဝတ်တွေဘာတွေမေးနေတာမဟုတ်မင်းတငယ်ချင်းကို present ထဲထည့်ရမလား asset ထည့်ရမလားမေးတာကျွန်တော်တငယ်ချင်း15မိနစ်နောက်ကျတဲ့အကြောင်းကသူနေမကောင်းဖြစ်လို့စူးစမ်းပြီးလာတာသူ့ကိုလည်း present စင်တယ်ထည့်ပေးပါရှိစင်တယ်ထည့်ပေးပါကဲထိုင်ဆရာပဲနော်တဲ့မင်းတို့ကတပည့်ပဲဟုတ်ပါလေဆရာကြိုက်တယ်လို့လုပ်ပါအဲ့ရဲ့အကြောင်းခေါ်ချိန်မှာအဲ့နေ့မှာ
ဆရာကြီးက present စီရင်တယ်ထည့်လိုက်ကျွန်တော်အရန်ဝမ်းသာအခုဆရာကြီးကကောင်းကင်ဘုံရောက်ပါတယ်အခုကျွန်တော်အရေးကြီးတဲ့စကားတစ်ခုဒီပြိတ္တနဲ့ line ပေါ်မှာရှိတဲ့သူမေးချင်ခင်ဗျားတို့နှစ်ချင်းခံတယ်ခင်ဗျားတို့အသင်းတော်ရဲ့စရေးမှာအတွင်းမှာစရေးရှိနှစ်ချင်းခံတဲ့အသင်းတော်တိုင်းမှာခင်ဗျားတို့ရဲ့နာမည်ရှိဒါပေမဲ့ကောင်းကင်အိမ်မှာ present ရှိရလားအခုပြောတဲ့စကားကဒီနေ့ထမင်းစားဖို့မနေ့ဖန်ထမင်းစားဖို့လောကကြီးမှာအောင်မြင်တိုးတက်ဖို့ထက်အလွန်အရေးကြီးတယ်ဖခင်ရဲ့စရင်ထဲမှာ present မရှိဘူးဆိုရင်ခင်ဗျားတို့ခရိယန်ဘလောက်ဖြစ်ဖြစ်တိတ်ခါရောဆရာဘလောက်ဖြစ်ဖြစ်အမှုတော်ဆောင်တက်တန်းဘလောက်ဖြစ်ဖြစ်အလကားပဲကိုယ့်ကိုပြန်မေးကြည့်အောင်ခင်ဗျားတို့နှစ်ချင်းခံတဲ့အသင်းတော်မှာတော့စရင်ရှိတယ်သိကြတယ်ခင်ဗျားရဲ့နာမည်ကောင်းတဲ့အိမ်မှာနာမည်ရှိတာ present ရှိတာကျွန်တော်ကြည့်တာခင်ဗျားတို့ကမျက်လုံးတွေကတိတ်မသေးကြလို့ဘာလို့ရေရေဝဝရှိတယ်လို့ပြောရမှာလေဘာတွေးနေရှိပါမလားအခုကလည်းဟုတ်မဟုတ်ဆိုတော့ကဲခင်ဗျားအတိတ်ကဘလောက်ပဲတန်တရားဖြစ်နေဒီနေ့ကစပြီး present ရှိအောင်ဖရာသခင်နဲ့အတူသွားတဲ့တရားဖရာသခင်နဲ့အတူနေ့တိုင်းတော့သွားတဲ့သူဖြစ်မှ present စရင်ထဲမှာပါမှာဖရာသခင်နဲ့အတူမသွားဘူးဆိုရင်တော့ခင်ဗျား present စရင်ထဲမှာလာမလုပ်နဲ့ဖရာကမျက်နှာမလိုက်ဘူးဒါကြောင့်ကျွန်တော်အားလုံးဒီနေ့မနေ့ပိုင်းတစ်ချိန်ပေါ့ဖရာသခင်နဲ့အတူသွားတော်သူကျွန်တော်တို့ဒီနေ့ကစခက်မဟုတ်ဘူးနော်ဖရာရဲ့စရင်ထဲမှာပါခြင်းဒီနေ့ကစပြီးအလုတ်လုပ်ရင်ကိုကြိုက်တာကိုမလုပ်ချင်ကိုအလုတ်လုပ်တော့မယ်လို့စဉ်းစားရင်ဖရာကခွင့်ပြုရင်လုပ်ပါခွင့်မပြုရင်မလုပ်နဲ့ခွင့်ပြုခြင်းမပြုခြင်းလက်ပြတန့်ခြင်းမတန့်ခြင်းကိုကဖရာမျက်နှာကြည့်ပြီးလုပ်ရင်လေကိုကိုထောက်ခံမဲ့သူမမျော်လင့်နဲ့ရှိချင်မှရှိရေရဲတတိရှိလုပ်အောင်အရေးကြီးတာဖရာရဲ့အသက်စင်းစာတောင်ထဲမှာနာမည်ပါခြင်းဟာခရိယန်ဘာသာရဲ့ဘာသာဝင်တွေအတွက်အရေးကြီးဆုံးထိတ်ဆုံးအရာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အားလုံးဒီနေ့ကစပြီးအလုပ်လုပ်ရင်လက်ပြတန်းတဲ့အလုပ်ပဲလုပ်ပါလက်ပြမတန်းတဲ့အလုပ်ကိုအဖော်ကောင်းလို့လုပ်တဲ့သူတွေမဖြစ်ပါစေနဲ့ဖရာသခင်ရဲ့အတူနေ့တိုင်းသွားပြီးတော့ဖရာရဲ့အသက်စာဆောင်ထဲမှာနာမည်ပါတဲ့သူတွေဖြစ်ကြပါစို့လို့ပထမသင်ခန်းစာနှစ်တစ်မှာ2026ခုနှစ်နောက်ဆုံးရောက် report တင် result ကောင်းအောင်ပထမတစ်ချက်ဖရာသခင်နဲ့အတူသွားတော်သူများဖြစ်ဖို့ပထမသင်ခန်းစာဖော်ပြပါတယ်ကဲကျွန်တော်တို့နားမလဲတာမရှင်းတာမေးချင်တာရှိမေးဖို့ဖြစ်တယ်နောက်ခေါင်းစဉ်တစ်ခုဆက်သွားရင်တဏှာရင်ထိသွားမှာဆိုတော့ဒီသင်ခန်းစာအပေါ်ပါတော့ခင်ဗျားတို့ကျွန်တော်ပြောတဲ့ဥစ္စာကိုမရှင်းတာနားမလဲတာမေးဖို့အချိန်10မိနစ်လောက်ပြီမေးရမရှိဘူးဟုတ်ဆရာဟုတ်ကဲ့ပါလူတယောက်မှာကျွန်တော်ပြဿနာကအဝေးကအပြင်အဖို့ကျွန်တော်အထဲမှာပဲရှိလူတယောက်မှာနှလုံးသားထဲမှာဘောပါရှိဘောသားရှိဘောဟာရှိအဲ့ဒါတွေကလူတိုင်းမှာရှိနှလုံးသားထဲမှာအကုန်ရှိရအပြင်မထွက်စင်တယ်လောဘရှိရလိုချင်တတ်မှတ်မှုရှိတာပြီဆိုရင်အဲ့ဒါလုံးလိုက်ဖို့ဘယ်တော့မှမဖြစ်နိုင်ဘူးလူများကြောင့်မဟုတ်ကိုယ့်အထဲကအခန့်ပါ
လူတိုင်းမှာဒေါသရှိတယ်လောဘရှိတယ်မောဟရှိအဲ့ဒါကိုကျွန်တော်တို့ကထိန်းချုပ်နိုင်ရခင်ဗျားတို့မျက်လုံးထဲမှာနှစ်ခါပြန်ကြည့်ရတဲ့မျက်နှာမျိုးပိုင်ရှင်တွေတွေ့ဘူးလားဒီယောက်ျားလေးကိုကြည့်တာနှစ်ခါပြန်ကြည့်ရှင်တယ်အမျိုးသမီးတွေရှိဘူးလားမရှိဘူးတဲ့ပုံစံနဲ့မကြည့်နဲ့အမျိုးသားတွေလည်းရှိဘူးလားရှိဘူးတယ်နှစ်ခါပြန်ကြည့်ရတဲ့မျက်နှာမျိုးရှိဘူးတယ်တိတ်ချောတယ်ပေါ့မွေးကလေးကလှတယ်မျက်နှာမြင်ချစ်ခင်ပါစေပေါ့ဒါပေမဲ့ကိုချောတယ်လို့ထင်တဲ့သူတွေကဒေါသထွက်သွားပြီချောသေးတာမချောတော့ဘူးဒေါသထွက်လာပြီဆိုရင်တဲ့ခဏဖြစ်ပေါ်တဲ့အယူစိတ်ယူနေတာ तू ကဒေါနဲ့ပြောနေတယ် तू လှတဲ့အရာအားလုံးကအကြီးတန်းသွားတယ်ဒါတော့ဆရာမေးခွန်းလုံးလုံးလိုက်ချင်ရင်တဲ့အခြေခံလောဘဒေါသမောဟကိုသေတဲ့အထိဘာဖြစ်လဲအပြစ်မထွက်အောင်အထဲမှာတော့ရှိအောင်ပါအဘိုးမှုတွေကတော့ခွေးဖြူနဲ့ခွေးမဲပေါ့ခွေးဖြူဆိုတာတရားဓမ္မတွေကိုနှလုံးသားထဲမှာများများတုပ်ပြီးခွေးမဲကအားနေသွားရင်ဒီလူကဖျားပုံးထစ်ချတယ်လုံးလုံးလိုက်တဲ့အသက်တာကိုလူများမြင်ရတယ်ခွေးမဲကိုအစာကျွေးတာများရင်ခွေးဖြူကပိန်သွားရင်သူထွက်လာတဲ့ result ကဘာလဲလုံးလုံးဆန့်ကျင်တာတွေထွက်ဒါကြောင့်မို့ဆရာမေးတဲ့မေးခွန်းရဲ့အဖြေဟာဆရာအထဲမှာပဲရှိတယ်လောဘဒေါသမောဟကိုအပြစ်မထွက်အောင်ထွက်ရင်ဖျားပုံးမထင်ရှားတော့မထွက်ဘူးဆိုရင်ဖျားပုံးထင်ရှားတယ်ကဲဒီဥပမာလေးတစ်ခုပြောကြည့်အောင်ထွက်ရင်ဘယ်တော့ဆိုးဆိုးဖြစ်တယ်လဲဆိုမန္တလေးမှာသူ့သားမိမဟုတ်ဆိုးဖို့သားသမီး၄ယောက်ရှိမန္တလေးတစ်မြို့လုံးဟာဘာဖြစ်လဲမြန်မာပြည်ရဲ့ယဉ်ကျေးမှုအခိုင်အမာကျွန်တော်ကလေးဘဝတော့ရှိတယ်အခုတော့မဟုတ်တော့တရုတ်တွေအားလုံးသိမ်းလိုက်ပတ်စံတယ်တရုတ်တွေကမြေခွက်တွေလိုက်ဝယ်မြေခွက်တွေကအဲ့မိသားစုပိုင်တဲ့မြေခွက်တောင်းကြဘယ်လောက်လဲသိန်း900အဖေကဘယ်သူလာဝယ်မှာလဲတဲ့ဘယ်သူလာဝယ်မှာလဲဆိုတရုတ်တွေကုမ္ပဏီတော့ပါရေတန်းဆက်ထောင်ပါရေတန်းဆက်ထောင်ပါဆိုတော့ငါတို့တိုင်းရင်းသားတွေဝယ်တာမဟုတ်ပေါက်စီတဲ့900ပဲတဲ့ငါတို့တိုင်းရင်းသားတွေဝယ်မှာမဟုတ်နိုင်ငံခြားတရုတ်တွေဝယ်မှာဖြစ်တယ်သူတို့ကပတ်စံချမ်းသာတယ်သိန်း1000မှငါတို့ရောင်းတယ်အေဂျင့်ကတရုတ်အေဂျင့်ကပွဲစားကသိန်း1000ဆိုတော့မဝယ်တော့ဘူးလိုအပ်ထားတဲ့ပူစည်းကြီးနေတော့မဝယ်လည်းနေဘာမှမဖြစ်ဘူးသူ့သားသမီး၄ယောက်ကိုပြောတယ်ငါမသိပဲနဲ့ငါတို့အဖိုးဖွားပိုင်တဲ့အိမ်သိန်း1000မရရင်ဘယ်သူမှမရောင်းနဲ့လာဝယ်တဲ့သူတွေကလန်သွားတာပေါ့ဈေးကြီးတယ်တဆကြီးတယ်3လကြာတဲ့အခါမှာဖခင်ကသူ့အမျိုးတွေအတုပါရှိတယ်ရန်ကုန်လာတယ်ပြီးတော့မန္တလေးကိုပြန်တဲ့အခါယထာနဲ့ပဲသွားရတယ်အခုလိုကားမပေါက်ဘူးအမြန်လမ်းမရှိဘူးမန္တလေးပူတာရောက်တဲ့အခါမှာသူသတင်းတစ်ခုကြားမန္တလေးမှာမီးအကြီးကျယ်လောင်တဲ့ရက်ကွက်ကသူတို့ရက်ကွက်ဖြစ်ဟာဒုက္ခပဲငါလောဘတက်လိုက်လို့900နဲ့ရောင်းလိုက်လို့ရှင်ပတ်စံရအောင်ချက်ချင်းပဲစိုက်ကယ်တဲ့သူ့အိမ်ပြေးတာမီးလောင်တဲ့ရက်ကွက်ကလည်းသူတို့ရက်ကွက်ဖြစ်သူကြည့်တဲ့အခါမှာအိမ်ဟာဘာဖြစ်လဲဘယ်သူမှမရှိဘူးသူရန်ကုန်ပြန်သွားတဲ့အချိန်မှာသားသမီး၄ယောက်ဘယ်သူမှမရှိဘူးဒေါသအကြီးကျယ်ထွက်မီးမွားတွေကလည်းလွှင့်လာသူ့အိမ်ကိုမီးကူးမှကြောက်တဲ့အတွက်သူကရေဆက်ဖွင့်ပြီးတော့အိမ်ကိုရေတောင်းတယ်မီးကူးလာလို့ရှိရင်မကူးအောင်လို့ရေဖြန်းတာအဲ့မှာတားကြီးရဝင်လာအဖေဘာလျှောက်လုပ်တာလဲမင်းတို့အိမ်မီးလောင်မှာဆိုလို့လေအဖေအိမ်မဟုတ်တော့အဖေတဲ့အတုပရန်ကုန်သွားတဲ့အချိန်မှာတဲ့အေဂျင့်ကလာတယ်သိန်း1000တောင်းတာလက်ခံလိုက်စာချုပ်ချုပ်လိုက်မင်းတို့ရောင်းလိုက်ပြီလားရောင်းလိုက်ပြီသိန်း1000ရရင်ရောင်းဆိုဟုတ်ပြီအဲ့ဒါဆိုရင်ရေစက်ကိုပြန်ပိတ်တော့မီတာကုန်တယ်ဓာတ်ဆီကုန်တယ်ပြန်ပိတ်တော့ဒုတိယသားလာအဖေအကိုကြီးနဲ့အဖေနဲ့ဘာလုပ်နေတာလဲမင်းအကိုကြီးပြောတယ်လေ
ငါတို့ဒီအိမ်မဟုတ်တဲ့အတွက်ကိုယ့်အိမ်မဟုတ်တဲ့အတွက်ငါတို့ရေမလောင်းတော့ဘူးအဖေကရေလောင်းတာရေမလောင်းတော့ဘူးအဖေအဲ့ဒါပေါ့သားကြီးကိုသွားမယုံနဲ့ရောင်းတော့ရောင်းထားတဲ့စာချုပ်မှာ300ပဲရသည်ရှင်300မကြံသေးတယ်မချေရသေးဘူးဟုတ်လားသားကြီးဟုတ်တယ်မင်းတော်တော်အသုံးမကျတဲ့သားကြီးရဲ့ကဲဂျာတို့ရေပြန်ဖြန်းတတိယသားဝင်လာတော့အဖေကစီးပြီးစုတာကိုယ့်အိမ်မှာကိုယ့်ရက်ကွက်မှာမီးလောင်နေတာမင်းတို့ဘယ်လျှောက်သွားနေအဖေသားကြီး2ယောက်ကိုစိတ်မချဘူးဘာဖြစ်လို့လဲကျွန်တော်အေဂျင့်စီသွားတာအခုနစာချုပ်ချုပ်တဲ့အေဂျင့်300ပဲပေးထားတာ800မရသေးဘူးသူ့တထေးကဘာဖြစ်လဲကျန်800ကိုမပေးမှသူတို့အေဂျင့်ကိုသွားပြောတာအေဂျင့်ကပြောတယ်ငါတို့တထေးကမြန်မာတပီလုံးအလုပ်လုပ်တာမင်းတို့300နဲ့အနံမဲ့ပြက်မခံဒါကြောင့်မို့ကျွန်တော်သွားမေးပြီးပြန်လာတာဒါဆိုရင်300ပြန်ရမှာပေါ့အေဂျင့်နဲ့စကားပြောပြီးပြီအဲ့ဆိုရင်ဘာဖြစ်လဲဒီပြန်ဖြန်းနေတဲ့အဖေဟာဒီဆက်ပိတ်လိုက်တော့ငါတို့300ရမှာမီးတောင်သွားလည်းပြဿနာမရှိနောက်ပိတ်ဆုံးသမီးအငယ်ကဝင်လာတယ်နေရမိန်းကလေးဖြစ်ပြီးတော့ကိုယ့်အိမ်ရက်ွက်ထဲမီးလောင်တော့ဘာဖြစ်လို့မရှိတာလဲအဖေသားတွေစိတ်မချဘူးဘာဖြစ်လို့လဲအဲ့300ရမလားမရလားကျမစိတ်ပူတယ်ဒါကြောင့်မလို့တဲ့မဟုတ်ဘူးလေအကိုအငယ်ဆုံးကအေဂျင့်နဲ့သွားပြောတာအဖေသားတွေစကားကိုမယုံနဲ့အေဂျင့်လေတထေးမဟုတ်ဘူးလေပတ်စံပေးမှာတထေးသမီးရအခုတထေးနဲ့သွားစကားပြောတာသူ့ဖုန်းနံပါတ်ရလို့ဒါဆိုသမီးဘယ်လိုအဖြေထွက်လဲတထေးကြော်နဲ့အရင်ဆက်ပြီးရအဲ့မန်းလေးရမြေခွက်ကိုစာချုပ်ချုပ်ထားတာ300ကျန်သေးတယ်ပေးမလားမပေးဘူးလားတထေးကသူ့ရဲ့ဖုန်းကြီးကိုပြန်လျှောက်တယ်အဲ့မြေကြီးဝယ်ရမှာမဝယ်ရဘူးဆက်ရန်ဝေးအဆုံးခံရမလားအပြည့်ပေးရမလားဖုန်းကြီးကမင်းဒီမြေခွက်ကိုဘာလုပ်မှာလဲရေတန့်ဆက်ထောင်မှုကျွန်တော်ဝယ်မှာမီးလောင်တဲ့မြေကြီးမှာတဲ့ရေတန့်ဆက်ထောင်ရေနဲ့မီးနဲ့ဓာတ်မတက်မင်း300ပဲအဆုံးခံလိုက်တော့သူ့ဖုန်းကြီးကလမ်းညွန်တယ်တထေးက300မပေးတော့အခုနာရေတောင်းနဲ့ဖခင်ကသူ့အိမ်ဖြစ်ပြီးဆိုရင်သူရေတောင်းတယ်သူ့အိမ်မဟုတ်ဘူးတထေးအိမ်ဖြစ်ပြီးဆိုရင်ရေဆက်ပိတ်လိုက်ဖွင့်လိုက်ဆိုတော့သူ့ရဲ့လောဘကထွက်လိုက်ဝင်လိုက်နောက်ပြီးဆုံးအဲ့ဖခင်ဟာနှလုံးရောဂါအခန့်ရှိလို့အဲ့မှာပဲဘုံတော်စားတယ်ပြဿနာအားလုံးဟာကျွန်တော်တို့နှလုံးသားထဲမှာပဲရှိတယ်ဆိုတာကိုဖော်ပြချက်ခင်ဗျားတို့ဘလောက်ပဲချောလာဒေါသထွက်ပြီးဆိုရင်အယူစိတ်ပေါ်နေပြီရုပ်ဆိုးသွားပြီဆိုတာမမေ့တယ်နှလုံးသားထဲမှာတော့လောဘလူတိုင်းရှိတယ်ဒေါသလည်းရှိတယ်မောဟလည်းရှိအပြစ်မထွက်ပါစေကဲနောက်မေးခွန်းရှိရင်မေးဖို့ဖြစ်တယ်โอเคလားအဆင်ပြေလားနားလည်လားကဲနားလည်ရင်ကျွန်တော်10မိနစ်ခဏ break ပြီးတော့ကျွန်တော်နောက်ခေါင်းစဉ်တစ်ခုဆက်သွားမယ်ဒီခေါင်းစဉ်အကုန်လုံးကဒီတနေ့တာသင်မဲ့ခေါင်းစဉ်အကုန်လုံးဟာ2026ခုနှစ် report တင်ရင်ဂုဏ်ထူးထွက်အောင်ဒီခေါင်းစဉ်ကိုသင်ပေးခြင်းဖြစ်တယ်10မိနစ်ခင်ဗျားတို့နိုင်နဲ့ကျွန်တော်နိုင်အတူတူဖြစ်ပါစေနိုင်ကကြီးတာကြာလာတာမဖြစ်ပါဘူး10မိနစ်နဲတာမနဲဘူးတော့ကျွန်တော်ကချက်တင်ချင်တယ်မြန်လေးโอเคဒါဆို10မိနစ် break လုပ်မယ်ခဏအပေါ့ပါသွားခြေတော့ tea break ကျွန်တော်အစာချောင်းနေသူကအရေရတာဒါမရဘူးဒါကြောင့်ခဏ break 10မိနစ်နားမယ်ကျေးဇူးတင်ပါတယ်
la hone pada me hi kuta be kiri mana khani de mi ke ka ka de pa ka ma she de bla fan na alia de ka la ka se ba ni pyo ka la ka se la ma la bla bla abi mi ara pwe de ka le ar set be kho ka to ye di pwe copy de la mu tra mi ga ma ka na ke ba hi copy de la a ko ne mi ta ki pa ka ma kiri mi la ka ma na so noကျွန်တော်ဆရာယူရတဲ့စာအုပ်တွေအရာကောင်းတယ်ကျွန်တော်လည်းအားလုံးဖတ်ပြီးပြီးတော့အားလုံးလည်းဆရာတော်များစာအုပ်တွေအားလုံးတော့အမှုချကျွန်တော်စီမှာရှိတယ်အဲဒါကြောင့်မို့နော်ဘကဟီတော့ဘကဒီဘာဒီတော့ဒီလည်းကတိရလိစုညာတကပါလပါစာနော်ဟီလက်တက်ပါပပိဒေမကိရမီကပါနခါနော် ကဲတိတာကွာကေရွာမာတာဒုလည်းတတိတညာဆွေခမစေဘာကေတာဒဘလနာဘလာဘ
Oke kwa kita ada blok perasaan silat ada perasaan biar kita ada tadi. Oke, mimi berkata kita ada blok no. Tanpa bumi udah tanpa bullshit, tanpa Kayaknya saya kita berdiri kok. Bersih luar pi, no pi pi Malaysia ada, ni ada medal pi Malaysia. Oh, dah beli lah. Betul. Kami datang Bali lah, datang di ni bah, tahu dia bakal dia ni. Bersama. Have a
လည်းမစားကနော်ဒါကမှကဒီမှာမိုင်းရခါရီမိမိတရားပေါ်စားဒီတာဝဒီဘလောမဟုတ်အပွဲလားမင်းတိုင်ဒီဘာမှလည်းမဟုတ်ပဲအခီးတာတမေဟုတ်မဟုတ်ဘူးမဟုတ်တာနော်မာတလာကမာတလာတိလိတိုင်တူဟာ
đồ mà lo bác sĩ được cái bà cố vào đây nó về là cái đã sơ đó là tara sư phụ là phốt ta đi bà là cho ta đi này cầm sa cái cái này cái cho là gì đó ta đều sẽ có lo ကျွန်တော်တို့ဒုတိယခေါင်းစဉ်တစ်ခုကိုကျွန်တော်သွားရအောင်ပထမခေါင်းစဉ်တစ်ခုကဘုရားသခင်ရဲ့အတူသွားလာခြင်းနှစ်သစ်မှာကျွန်တော်တို့တစ်နှစ်လုံးရှောက်မဲ့ခရီးစဉ်2026ခုနှစ်နောက်ဆုံးသောရက်ကို report တင်ဂုဏ်ထူးထွက်အောင်ဒီနေ့ရက်စပြီးတော့နောက်ဆုံးထွက်တဲ့အထိဘုရားသခင်နဲ့အတူသွားတဲ့ကျွန်တော်တို့အားလုံးဖြစ်ရအောင်ကဲဒုတိယနှစ်သစ်မှာကျွန်တော်တို့ဘာလို့ချင်းလဲလို့မေးလို့ရှိရင်နံပါတ်1ကျမ်းမာခြင်းမကျမ်းမာလို့ရှိရင်အဆင်မပြေဘူးဆေးဘိုးရောဝါးကရောရှိတယ်မြန်မာပြည်မှာဒုတိယကျမ်းမာပြီးရင်လည်းမပြီးသေးဘူးဘာလဲဆိုတော့နေ့စဉ်စားဝတ်နေရေးဖူလုံမှုဖြစ်တယ်အခုစားဝတ်နေရေးကပိုခက်လာကျွန်တော်ငယ်တော့ကမြန်မာပတ်စံအမြင့်ဆုံး100စံပတိပီရတယ်တမောက်မှာဆိုင်မှာအမထငစိမ့်ဆိုတပီနှစ်ချက်ကပတ်စံအမြင့်ဆုံးဟာ100ဆိုအပီ90ရတယ်အခုကျွန်တော်တို့လက်ရှိအခြေအနေမြန်မာပြည်မှာပတ်စံအမြင့်ဆုံးနိုင်ငံတော်ကထုတ်ဝေထားတာ1000ဘယ်နှပီရတယ်တပီပဲရတယ်နှစ်ပီမရဘူးအကျန်းဆံမှနှစ်ပီရဘလောက်တောင်မှငွေကြေးဖောင်းပွားတယ်မိဖို့ကြောင့်ဘလောက်တောင်မလုံတော့တယ်ဆိုတာကိုပြကျွန်တော်မြန်မာပြည်မှာအသက်ရှင်တဲ့ကျွန်တော်တို့အားလုံးဒီအခြေခံနှစ်ခုကတော့ပြည့်ဖို့လိုတယ်နံပါတ်1ကျမ်းမာဖို့လိုတယ်နံပါတ်2မိဖို့ကြောင့်လုံဖို့လိုတယ်ဒါကတော့နှိပေါ့လိုအပ်တာပြည့်စုံရင်လည်းလိုချင်တာရှိတယ်လိုချင်တာတော့တယောက်နဲ့တယောက်မတူတော့ဘူးလိုအပ်တာကောလိုချင်တာကောပေါင်းရင်တစ်ခုပဲဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာနှစ်သက်မှာမကောက်ဘဝတစ်လျှောက်လုံးအဲ့ကောင်းကြီးမင်္ဂလာရဖို့ဘာလုပ်ရမလဲဘာလုပ်ရမလဲကောင်းကြီးမင်္ဂလာရချင်ရင်လက်မြောက်ခြေမြောက်ပြီးကောင်းကြီးမင်္ဂလာရတာမဟုတ်ဘူးလိုင်းပေါ်မှာဖျားချမှတ်ထားတဲ့တရားကိုနေ့စဉ်အသက်တာမှာလက်တွေ့လိုက်လျှောက်ကျင့်သုံးမှကောင်းကြီးမင်္ဂလာရမယ်ဒါဆိုရင်ကျမ်းစာတစ်ချက်အတူတူဖတ်ရအောင်ဒုတိယခေါင်းစဉ်ကတော့နှုတ်ကပတ်တော်အတိုင်းအသက်ရှင်သောသူဒုတိယခေါင်းကျမ်းစာတစ်ပိုင်းဖတ်ယောဘဝတ္ထုခန်းကြီး36ရဲ့7ယောဘဝတ္ထုခန်းကြီး36အငယ်7တွေ့လို့ရှိရင်အတူတူဖတ်ကြည့်ရအောင်အားလုံးတူတူဖတ်ရအောင်1 2 3စကားတော်ကိုနားထောင်ပြီးနှစ်ချက်လောက်ကိုင်းစကားတော်ကိုနားထောင်တယ်ဆိုတာဘာကိုပြောတာလဲဖျားချမှတ်ထားတဲ့နှုတ်တော်ထွက်ကျမ်းစာကဲကျမ်းစာကိုကျွန်တော်တို့ဘယ်သူတွေစီကကြားတယ်ကျမ်းစာသင်တဲ့ကျွန်တော်တို့အမှုတော်ဆောင်စီကတရားဟောတဲ့သင်းဥဆရာကြီးကကြားတယ်စကားတော်ကိုနားထောင်အခုသင်းဥဆရာပြောတိုင်းယုံလို့မရတော့မှားယွင်းတဲ့သွန်သင်တဲ့ဆရာကြီးအခုခေတ်မှာများလာတယ်ဒါဆိုကျွန်တော်တို့က
ဘလို့ပဲမှားအောင်ပြောမှန်အောင်ပြောကျမ်းစာနဲ့တိုက်ကြည့်ကျမ်းစာနဲ့တိုက်ကြည့်လို့ကျမ်းစာအတိုင်းဟောတယ်ဆိုရင်ကျွန်တော်တို့အားလုံးနံပါတ်1အမှုတော်ကိုဆောင်ရွက်လက်တွေ့လိုက်လျှောက်ကျမ်းစာရဲ့အမှားတွေကိုလက်တွေ့လိုက်လျှောက်ရင်တော့ကောင်းကြီးမင်္ဂလာမဖြစ်စေဘူးကျမ်းစာရဲ့အမှန်မူရင်းအထိပ္ပယ်တွေကိုကိုယ့်ရဲ့နေ့စဉ်အသက်တာမှာလက်တွေ့လိုက်လျှောက်ဒီကောင်းကြီးမင်္ဂလာနှစ်ခုစုံသွားရင်ကောင်းကြီးမင်္ဂလာဘယ်လောက်ရမလဲဆိုတာဆက်ကျမ်းစာကယောဘဆရာကဆက်ပြောတယ်စကားတော်ကိုနားထောင်ပြီးတော့အမှုတော်ကိုဆောင်ရွက်လင်တဲ့တိုက်တာအကျိုးကျေးဇူးတော်စီးစိမ်ချမ်းသာတို့၌ပျော်မွေ့မယ်စီးစိမ်ချမ်းသာတိုင်းဟာမပျော်မွေ့ဘူးတိရစ္ဆာန်တွေပတ်စံချမ်းသာတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာသူတို့ချမ်းသာတာအဲ့ဒီမဟုတ်ဘူးသူတို့ချမ်းသာတာနောက်ကျောမလို့ချမ်းသာကတော့ဘယ်လိုလဲစီးစိမ်ချမ်းသာနေ၌ပျော်မွေ့စီးစိမ်တိုင်းဟာမပျော်မွေ့ဘူးအဲ့ကောင်းခြင်းမအေးရဘူးမတရားသိမ့်ပိုက်ထားတဲ့သူရတင်ရထိုက်တာမဟုတ်ပဲယူထားတဲ့သူအလုံးဒီမှာတော့မဟုတ်ဘူးပျော်မွေ့တယ် joy ဖြစ်တယ်အဲ့ဒါဘုရားသခင် blessing ပြောတာဘယ်လောက်ပျော်မွေ့မှလဲ1ရက်လား2ရက်လား3ရက်လားကျမ်းစာကတိတိကျကျပြောတယ်နေ့လ4ရက်ကာလပေါ့နေ့လည်းပါတယ်လလည်းပါတယ်နေ့လည်းပါတယ်အဲ့ဒါ365ရက်ဖခင်ရဲ့ဂတိတော်ကျွန်တော်တို့လိုချင်နေတာနှစ်သက်မှာဘဝတစ်လျှောက်လုံးလိုချင်တာကောင်းကြီးမင်္ဂလာကောင်းကြီးမင်္ဂလာရတဲ့ကျမ်းစာများစွာထဲကနှုတ်ကပတ်တော်ကိုအမှန် original meaning ကိုလက်တွေ့လိုက်လျှောက်တဲ့မိသူမစုဒီကောင်းကြီးမင်္ဂလာရတယ်ကဲဆရာကြီးတပါးတော့ဗာပြောတယ်လူတိုင်းမှာတဲ့ဝေးကလေးကတည်တဲ့အထိကောင်းကြီးမင်္ဂလာရှိတယ်ဒါပေမဲ့လူတိုင်းကောင်းကြီးမင်္ဂလာရတာဆိုတော့မရဘူးရတဲ့လူတွေရတယ်ရတာနည်းတဲ့လူတွေရှိတယ်ရတာများတဲ့လူတွေရှိတယ်ဘာဖြစ်လို့အဲ့လိုကွဲသွားတာလဲအဲ့ဆရာကြီးကဘာပြောလဲလူတိုင်းရဲ့ခေါင်းပေါ်မှာလေရင်ပြန်ရှိတယ်လေရင်ပြန်ကတဲ့လေပေါ်မှာပြန်တဲ့အခါမှာစီးရင်လေစိတ်ရှိရပြေးလန်းရှိရပြေးလန်းတို့လေစိတ်တို့ဆိုတာနှုတ်ကပတ်တော်အတိုင်းအသက်ရှင်ရဒါမှကောင်းကြီးမင်္ဂလာရကောင်းကြီးမင်္ဂလာတော့ရှိတယ်မရတာကကျွန်တော်တို့ရဲ့လေခွက်တွေရှော့နေဘွက်တွေကမှုတွေဆိုတော့လေပြန်ကဆင်းမလားမဆင်းတော့ဒါကြောင့်ကျွန်တော်နှစ်သက်မှာကောင်းကြီးမင်္ဂလာပဲလိုအပ်တယ်ဘဝတစ်လျှောက်လုံးလိုအပ်တယ်တစ်ခုပဲလုပ်ပါနှုတ်ကပတ်တော်အတိုင်းအသက်ရှင်တော်သူဖြစ်ရဒါဒုတိယကောင်းစဉ်ကဲနှုတ်ကပတ်တော်အတိုင်းအသက်ရှင်တဲ့သူဖြစ်ဖို့ကျွန်တော်ကကျမ်းစာတစ်စောင်ကိုအတူတူလေ့လာရဒီစာအုပ်ထဲမှာရေးထားတယ်နှလုံးသားမှာဖြတ်တန်းလာတော့ဓမ္မယတစာစုများဒီထဲမှာကျမ်းစာတစ်စောင်ကိုကျွန်တော်တို့အတူတူလေ့လာရနှုတ်ကပတ်တော်ကိုလေ့လာရအောင်အခုကျွန်တော်တို့ပြဿနာတက်တာနှုတ်ကပတ်တော်ရဲ့ original meaning တွေကိုမသိဘူးသိအောင်လေကျမ်းစာမဖတ်ဘူးအသင်းသားတွေအားလုံးရဲ့ပြဿနာကျမ်းစာမဖတ်လို့မှားယွင်းတဲ့တုန်တင်တဲ့ဆရာကြီးလိန်နာညာတာတွေကိုခံနေရတာဒါဆိုတော့နှုတ်ကပတ်တော်တိုင်းအသက်ရှင်တဲ့ကျွန်တော်ကျမဖြစ်ဖို့ကျမ်းစာရဲ့တစ်စောင်ကိုကျွန်တော်တို့အတူတူလေ့လာရအောင်ကျွန်တော်ဖိလမုန်ဆိုတဲ့ကျမ်းစာကိုအတူတူဖွင့်ရအောင်ဓမ္မသစ်ကျမ်းမှာရှိတယ်။ तू ကအံ့ဩစရာကောင်းတယ်။ခန်းကြီး1အငယ်1ကနေ25ပဲရှိ။တစ်ခန်းပဲရှိ။ခန်းကြီး1အငယ်1ကနေ25ကျွန်တော်ကျမ်းစာအုပ်ကိုအတူတူဖွင့်ရအောင်။
ဖိလမုန်ဩဝါဒစာခန်းကြီး1တစ်ခုလုံးကိုကျွန်တော်တို့အတူတူလေ့လာရအောင်အားလုံးတွေ့ပြီလားဖိလမုန်ဩဝါဒစာခန်းကြီး1အငယ်1ကနေ25ဒီစာဆောင်တစ်ခုထဲမှာတရုပ်ဆောင်3ယောက်တရုပ်ဆောင်ကျွန်တော်ကျမ်းစာကိုအသင်းသားတွေကနားမလဲတာကျမ်းစာရဲ့ background ကိုမသိလို့ဖြစ်တယ်ကျမ်းစာကျောင်းတွေမှာတော့စနစ်တကျနှစ်ရှည်လာများသင်တဲ့ကျမ်းစာကျောင်းတွေမှာသင်ပေးတယ်သင်တဲ့အတူထွားတွေတက်တဲ့သူတွေကတော့အချိန်မရလို့မပြောတတ်ဘူးကျွန်တော်ကျမ်းစာကျောင်းကို4နှစ်အနည်းဆုံးတက်ရတယ်ကျွန်တော်တို့ခစ်တော့အခုကတော့2ပတ်တက်2နှစ်တက်ပြီးတော့ဆရာတက်လုပ်တဲ့သူတွေများလာတယ်ကဲကျမ်းစာကိုအသေးစိတ်လေ့လာရအောင်နံပါတ်1ရှင်ဘောလူနံပါတ်2အောနေတိနံပါတ်3ဖိလမုန်သူတို့3ဦး3ဖလဲပတ်သက်ဆက်နေလားသိပြီးမှလည်းကျမ်းစာဖတ်တာနားတယ်ဥပမာဆိုပါစို့ကျွန်တော်နဲ့ကျွန်တော်အမျိုးသမီးစကားပြောထားတယ်အဲ့စကားပြောထားတာကျွန်တော်အမျိုးသမီးကကျွန်တော်စာပေးတယ်ဆရာကိုပေးဖတ်တယ်မြန်မာစကားပဲဒါပေမဲ့အဲ့နောက်ခံ background ကိုမသိထားရင် definition အမှန်မဖြစ်ဘူးဒီလိုပဲကျမ်းစာကကျွန်တော်တို့ကိုရေးတာမဟုတ်ဘူးရှင်ဘောလူကအဲ့ခေတ်မှာအဲ့လူတွေကိုရေးတာကိုနောက်ခံကျွန်တော်တို့သိမှပဲကျမ်းစာရဲ့ original meaning ကိုမှန်မှန်ကန်ကန်အဓိပ္ပာယ်ဖွင့်ဆိုနိုင်ဖြစ်တယ်ဒီစာဆောင်မှာတရုပ်ဆောင်3ယောက်တရုပ်ဆောင်အဲ့တရုပ်ဆောင်3ယောက်ရဲ့ပတ်သက်ဆက်နွယ်မှုကိုလည်းကျွန်တော်ဖော်ပြခြင်းနံပါတ်1တိုင်းရတဲ့သူရှင်ဘောလူဒီစာဆောင်ကထောင်ထဲမှာရေးရစာထောင်ထဲမှာရေးတာဖြစ်တယ်ရှင်ဘောလူနဲ့အောနေတိမမတွေ့တယ်ထောင်ထဲမှာတွေ့ထောင်ထဲမှာအေဝဒီတဲ့ငါပြောတဲ့အတွက်ရှင်ဘောလူပြောတဲ့အတွက်ကြောင်းနေပါအောနေတွေကဘာလို့ကြုံဖြစ်တယ်အောနေတွေနဲ့ဖိလမုန်ကဘယ်လိုပတ်သက်လဲသူကသခင်ဖြစ်တယ်သူကကြုံသခင်အိမ်ဟာပြစ်ကိုပိုးပြီးတော့ဖတ်ပြေးတဲ့အောင်ကြတယ်ရှင်ဘောလူနဲ့ကျွန်တော်တို့မှတ်ထားမှာရှင်ဘောလူနဲ့အောနေတွေထောင်ထဲမှာရှင်ဘောလူအေဝံဂေလိငါပြောတဲ့အတွက်အောနေတွေအောနေတွေဘာဖြစ်လို့ထောင်ထဲရောက်လဲသူ့သခင်ကပစ္စည်းကိုခိုးပြီးတော့ထွက်ကဲဟုတ်ပြီသခင်ဖိလမုန်နဲ့ရှင်ဘောလူနဲ့ဘာမှတွေ့တာလဲကုံကူးတန်းရောင်းဝယ်ကုံကူးရဲ့တန်းရောင်းဝယ်နေမှာသူတို့နှစ်ယောက်ကလည်းတဲ့လမ်းမှာတွေ့ပြီးတော့ကူးတန်းရောင်းဝယ်ရင်းနဲ့ရှင်ဘောလူဝမ်းမြောက်ဖွယ်ရတဲ့တင်းကောင်းပြောတဲ့အခါမှာဖိလမုန်နဲ့ပြောင်းတယ်ဒါသူတို့3ဦး3ဖလဲပတ်သက်ဆွမ်းတယ်ဒီဥစ္စာကိုသိပြီးမှဒီကျမ်းစာကိုဖတ်တာရှင်းသွားလိမ့်ကဲရှင်ဘောလူကထောင်ထဲမှာဘယ်သူနဲ့တွေ့တာလဲအောနေသိဘာဖြစ်လို့ထောင်ကြတာလဲခိုးလို့ဘယ်သူစီယာပစ္စည်းခိုးတာလဲသခင်ကဘယ်သူလဲဖိလမုန်ကဲဖိလမုန်နဲ့အောနေသိသခင်နဲ့ဂျွန်နဲ့ဆက်ဆံရေးရှင်ဘောလူက2ယောက်လုံးကိုပြောင်းလဲအောင်လုပ်တယ်ဒါကိုကျွန်တော်သိထားဖို့ကဲတစ်ချက်ချင်းစီသွားရအောင်အဓိကတရုပ်ဆောင်ရှင်ဘောလူအကြောင်းနံပါတ်1အောင်ထဲမှာရေးတဲ့စာအားပေးစာရောင်းပြန်ဖြစ်နေတော့ကိစ္စဝိစ္စတွေရောထောင်ထဲရောက်တဲ့သူကထောင်ကနေအပြင်ထွက်ဖို့အပြင်ကလူကအားပေးပြီးတော့ထွက်အောင်လုပ်ပေးရမှာဒါထုံးစံပဲ
အခုတော့ပြောင်းပြန်ဖြစ်နေတယ်ထောင်ထဲကလူကထောင်အပြင်ကလူကိုအားပေးတယ်ထောင်ပြင်ကလူကိုအားပေးတယ်ကဲဒီနေရာမှာစဉ်းစားကြည့်အောင်ဦးဝင်းတင်ဆိုရယ်ဆရာကြီးကသူစကားတစ်ခွန်းပြောတယ်တောင်ကူထောင်မှာအင်းစိန်ထောင်မှာထောင်ကြတဲ့အကျဉ်းသားပဲထောင်ကြတာမဟုတ်ဘူးမြမတပီလုံးလည်းထောင်ကြတယ်သူပြောတဲ့စကား तू ကတစ်သက်လုံးထောင်အဝတ်အစားအပြာရအခုဝတ်ထားတဲ့ sky blue မဟုတ်အပြာရင်အပြာရောင်ကို तू ကတစ်သက်လုံးဝတ်တယ်မြမတပီလုံးလည်းထောင်ကြနေတယ် तू ပြောတဲ့စကားခင်ဗျားတို့မေးကြည့်အောင် तू ပြောတာမှန်သလားမမှန်ဘူးလားမှန်လားမှန်တယ်ဘာဖြစ်လို့လဲထောင်ဆိုတာကဝေးရပါလွတ်လပ်မှုကိုအကုန်လုံးပိတ်ဆို့ထားတာအခုကျွန်တော်ရန်ကုန်ကနေတောင်ကူလာတယ်လမ်းမှာစစ်ဆေးမြင်မြန်ချင်းခံရတယ်လုံခြုံရေးကြောင့်ပြည်သူလူထုလုံခြုံရေးလားသူတို့လုံခြုံရေးလားဒီလုံးနဲ့ထောင်ကြတယ်ကဲဟုတ်ပြီကျွန်တော်အားလုံးအာနာသိန်းတာပဲပြောပြောထိန်းတာပဲပြောပြောအခု9နှစ်ပြည့်တော့ဘဝတစ်လျှောက်လုံးကျွန်တော်တို့ဒီ9နှစ်ကိုပြန်ကြည့်အောင်2025ခုပဲမဟုတ်ဘူးဒီ9နှစ်ကိုပြန်ကြည့်အောင်ဘုရားသခင်ကိုလည်းမကျင့်တတ်ဘူးကျွန်တော်ခက်ကိုလည်းမကျင့်တတ်ဘူးကျွန်တော်အုပ်ချုပ်တဲ့သူတွေလည်းမကျင့်တတ်ဘူးတရိုးတိုက်ပဲကိုယ်စိတ်နဲ့ကိုယ်ပဲဆက်သွားနေတယ်ဘုရားလည်းဆုမတောင်းခြင်းကျမ်းစာလည်းမဖတ်ခြင်းဘုရားဘယ်နေရာမှာပုံနေတာလဲကိုယ်စိတ်ကိုတရွတ်တိုက်ပြီးတော့အသက်ရှင်တဲ့သူတွေကျွန်တော်ခရစ်ယာန်ဘာသာဝင်အများကြီးရှိတယ်အဲ့ထဲမှာခင်ဗျားတို့လည်းပါတယ်ဟုတ်သလားကျမ်းစာလည်းမဖတ်ခြင်းဘူးဆုလည်းမတောင်းခြင်းဘူးဘာမှလည်းမလုပ်ခြင်းတော့ဘူးဖခင်သခင်ကိုလည်းမကျင့်တတ်ဘူးမတရားမှုတွေအများကြီးထဲမှာဘာမှဖခင်သခင်ဘာမှအိတ်နေတာလဲတရွတ်တိုက်ကိုယ်စိတ်ကိုဖြတ်ပြီးတော့မသွားပါနဲ့ဒီနေ့စာဆောင်ကထောင်ထဲမှာကျွန်တော်တို့လိုခံစားနေရတာမနဲ့ဖန်တည်မလားတပည့်ခါတည်ပါမသိတဲ့ရှင်ဘောလူကစိတ်မပြတ်အားမလျှော့ပဲနဲ့ထောင်အပြင်ကလူကိုအားပေးတယ်ကဲဒီနေ့ကစပြီးကျွန်တော်တို့ကိုယ်စိတ်ကိုတရွတ်တိုက်ပြီးတော့ခစ်တွေစနစ်တွေဖျားတွေအုပ်ချုပ်တဲ့သူတွေမကျင်တတ်တာမလုပ်တော့နဲ့ဒါဆိုဘာလုပ်ရမလဲကိုယ်မှာရှိတဲ့စုကျေးဇူးနဲ့အခြားသူကိုအားပေးတဲ့ကျွန်တော်တို့အားလုံးဖြစ်ရအောင်အကယ်၍သာကျွန်တော်တို့လိုစိတ်ပြက်လက်ပြက်နဲ့အသက်ရှင်မယ်ဆိုဒီစာဆောင်ထွက်လာမလားမထွက်လာဘူးကဲကျွန်တော်တို့အားလုံးဒီနေ့ရစပြီကိုဟာအခြားသူကိုအားပေးတဲ့သူဖြစ်ရအောင်ကဲကျမ်းစာတစ်ချက်ဖတ်ရအောင်ဂလာတိခန်းကြီး6အငယ်1ဂလာတိခန်းကြီး6အငယ်1ဖတ်ကြည့်အောင်ထမ်းရွက်เสียဝန်ချင်းတို့ကိုအချင်းချင်းကူညီ၍ထမ်းရွက်ခြင်းအဖြစ်ခရစ်တော်တရားကိုကျင့်ကြတယ်အခုခေါင်းစဉ်ကနှုတ်ကပတ်တော်တိုင်းအသက်ရှင်တဲ့ကျွန်တော်တို့အားလုံးဖြစ်မှာကောင်းကြီးမင်္ဂလာအစ်စ်တွေကိုရတယ်ဒါဆိုရင်ခရစ်တော်တရားကိုကျင့်တဲ့ခရိယန်တွေခရစ်တော်တရားကိုသွန်သင်ဆုံးမတဲ့သင်းအောင်ဆရာတွေအမှုတော်ဆောင်တွေကျမ်းစာသင်တဲ့သူတွေဖြစ်ရအောင်ကဲခရစ်တော်တရားအကျယ်ကြီးကွာအကြီးကြီးဆိုအများကြီးရှိတယ်ဆိုတော့ဘယ်တရားကိုကျင့်မလဲကျွန်တော်ခေါင်းစဉ်တစ်ခုပေးတယ်အားပေးပါတချို့ကပြောတယ်ကျွန်တော်ကတခြင်းမဆိုတတ်ဘူးကျွန်တော်ကဂီတာမတီးတတ်ဘူးကျွန်တော်ကပီယန်နိုမတီးတတ်ဘူးညင်းလို့ရတယ်ဒါကစုကျေးဇူးနဲ့ဆိုင်တယ်ဒါပေမဲ့အားပေးတယ်ဆိုတာစုကျေးဇူးရှိเสียမလို့အားပေးတယ်ဆိုတာစိတ်ဆန္ဒရှိယုံနဲ့လူတိုင်းလုပ်နိုင်စုကျေးဇူးနဲ့မဆိုင်ဒါကြောင့်ဒီနေ့ကစပြီးနောက်ဆုံးထွက်တဲ့အထိခရစ်တော်တရားအကျယ်ကြီးအများကြီးရှိတဲ့ထဲကရှင်ဘောလူကထောင်ထဲမှာရောက်နေပေမဲ့ထောင်ပြန်လူကိုအားပေးကျွန်တော်တို့လည်းကျမတို့လည်းကိုမိသားစုကိုအားပေးတဲ့
ကျွန်တော်တို့အားလုံးဖြစ်အောင်ခင်မွန်းတယ်ဖြစ်ရင်ဇနီးတယ်ကိုအားပေးတဲ့ခင်မွန်းတယ်ဖြစ်အောင်ဇနီးတယ်ဖြစ်ရင်ခင်မွန်းတယ်ကိုအားပေးတဲ့မိဘဖြစ်ရင်သားသမီးကိုအားပေးတဲ့အားပေးခြင်းအဖြစ်ခရစ်တော်တရားကိုကျင့်ရအောင်ကဲနံပါတ်1အားပေးတယ်ဆိုတာလူတိုင်းလုပ်နိုင်အားပေးတာလူတိုင်းလိုအပ်တယ်အားပေးတာလူတိုင်းလုပ်နိုင်တယ်စုကျေစုရှိကြရမလို့အားပေးတာလည်းလူတိုင်းလိုအပ်တယ်အခုခေတ်ဆိုပိုလိုအပ်တယ်ဘာကြောင့်လဲဆိုကျွန်တော်တို့စိတ်တွေပင်ပန်းနေဘက်ထရီတွေ down နေပြီချက်ချင်းတွေဘာဖြစ်လဲအားမရှိတော့ဘူးဒါဆိုရင်ဒီခေတ်မှာဆိုပိုအားပေးဖို့လိုအပ်တယ်ကိုယ်လည်းလုပ်နိုင်တယ်လူတိုင်းလည်းလိုအပ်တယ်တတရအားပေးတာဟာတဲ့အားပေးတဲ့သူရောအားပေးခြင်းခံရတဲ့သူရောနှစ်ဦးစလုံးဝမ်းမြောက်စေတယ်နှစ်ဦးစလုံးဝမ်းမြောက်စေဝမ်းမြောက်စေအားပေးခြင်းခံရတော်သူရောအားပေးတဲ့သူရော joy ဖြစ်စေနံပါတ်4အားပေးတာပိုတိုးပွားစေကျွန်တော်ပတ်စံမရှိဘူးဆရာကစီမှာချီးမယ်ဆရာဒီမှာ10သိန်းရှိတယ်ကျွန်တော်က9သိန်းလောက်ဆရာကိုကျွန်တော်ပေးပါပတ်စံမရှိဘူးဆရာလည်းပေးတယ်9သိန်းရတယ်ဆရာအိတ်ထဲမှာ9သိန်းပဲကျန်တော့ယော့သွားတယ်အားပေးတာကမဟုတ်ဘူးမယော့သွားဘူးပိုတိုးလာတယ်အားပေးတာပိုတိုးပွားလာတယ်မကုံဆုံးနိုင်ဘူးကိုကပေးလိုက်လို့ယော့သွားမယ်ကိစ္စမဟုတ်ဘူးဆိုတာမှတ်ထားပါနောက်တစ်ခုကကျွန်တော်တို့အားလုံးကျွန်တော်မလာခင်တည်းကဒီအတင်းတော်ကအတင်းသူအတင်းသားအငယ်ဆုံးသောသူကိုအားပေးနေတာပဲစစ်ဆောင်တွေကိုအားပေးနေတာပဲဒုက္ခရောက်တဲ့သူအားပေးနေတာပဲပြဿနာကအားမရှိပဲအားပေးနေတာကျွန်တော်ပေးထားတာကကိုအားပေးဖို့မမေ့နဲ့ကျွန်တော်တို့အားလုံးမေ့နေတာတစ်ခုရှိတယ်မိမိကိုမိမိအားပေးပါကျွန်တော်တို့ကလူများတော့အားပေးတာညံတယ်ဒါပေမဲ့အားရှိတာအားမရှိပဲအားပေးမထိရောက်ဘူးရေပေါ်မှာအယုတ်ရေးတာပဲဒါကြောင့်မလို့ကျွန်တော်တို့အားလုံးကိုအားပေးဖို့မမေ့နဲ့ကျွန်တော်တို့ကဘာဖြစ်လဲဆိုကိုအပြစ်တင်ဖို့ညံတယ်တပည့်လေးတယောက်ကအိမ်တော်မှာကျွန်တော်ပြောတယ်ဆရာသားကိုစူအောင်တဲ့ဘာဖြစ်လို့လဲအခုအိမ်တော်ကြာတာ9နှစ်ရှိပြီကလေး2ယောက်ရပြီ तू ကရီးစားဦးပြန်တတိယနေ तू ရီးစားဦးနဲ့꿰တာတဲ့သူ့အပြစ်ကြောင့်ကျမရှိမှလာပြောနေတယ် तू မားလို့ဆရာသားကိုဆုံးမအောင်ကျွန်တော်သားကိုပြောတယ်တပည့်တွေမင်းပြီးခဲ့တဲ့အရာတွေကိုဒီမှာလာပြောရင်မင်းမိမလည်းစိတ်မကောင်းဖြစ်မင်းအိမ်တော်ကြီးလည်းထိခိုက်စေမင်းကိုပြင်းအပြစ်တင်တာထားခဲ့လိုက်တော့သင်ငန်းစာယူပါမင်းကိုမင်းအပြစ်တင်တာမင်းမိမရှိမှမပြောနဲ့သူ့မိမကိုလည်းကျွန်တော်ပြန်အားပေးရသမီး तू ကရီးစားဦးဘလောက်ပဲရှိမင်းရဲ့ပိုင်ရှင်အစ်စ်ကမင်းမို့လို့အိမ်တော်ပြုတာခုကလေး2ယောက်တော့ရပြီ तू ပြောတာကိုခေါင်းနဲ့သိမ့်မထဲနဲ့တခါတည်းကျွန်တော်တို့ကကိုအပြစ်တင်ဖို့မြန်တယ်ကိုအားပေးဖို့တော့မေ့တယ်အဲ့လိုမေ့ရင်လူများကိုသွားအားပေးရင်အားရှိမလားမရှိဘူးမရှိတဲ့အတွက်အားမရှိတဲ့အားပေးမှုကမထိရောက်ကိုအားပေးဖို့မမေ့ကျွန်တော်မိသားစု3ယောက်ရှိတယ်ဒါကတော့အခုဘန်ကောက်မှာစာအုပ်အစ်စ်ထွက်ပြီးဆိုကျွန်တော်ကဘုရားမင်းမိုးချက်တဲ့အင်းကိုဒီညနေမစားတော့အပြစ်မှာသွားစားရအောင်ပပပတ်တည်းလည်းမဟုတ်ဟုတ်တယ်ဒီနေ့လေစာအုပ်အစ်စ်ထွက်တယ်စာအုပ်အစ်စ်ထွက်တဲ့နေ့မှာပပစာအုပ်တအုပ်ထွက်ဖို့မလွယ်ဘူးကိုပို့အားပေးတာကိုဂုံပြူတာဒီစာအုပ်တအုပ်ထွက်ဖို့ဆိုရင်အချိန်ရောငွေရောဘာဖြစ်လဲဆိုတော့ဉာဏ်ပညာရောစိုက်ထုတ်ထားတာ
သားကိုဒီအကျင့်ကိုသူ့ဘဝမှာဘာဖြစ်လဲကောင်းတာလုပ်တဲ့အချိန်တိုင်းသူ့ကိုယ်သူပြန်အားပေးဖို့မမေ့အောင်ကျွန်တော်ကကျင့်သုံးခိုင်းတာကျွန်တော်အားလုံးကိုအားပေးဖို့မပြတ်ကွက်နဲ့ကဲနောက်တစ်ချက်ကိုကတော့အားရှိပြီကိုမိသားစုလည်းအားရှိပြီကိုအသင်းတော်လည်းအားရှိပြီအဲ့ဒါနဲ့မလုံလောက်ဘူးပတ်ဝန်းကျင်မှာကောင်းတာလုပ်တဲ့သူတွေကိုအားပေးဖို့မမေ့နဲ့ကိုအိမ်မှာတော့အားလုံးโอเคနေတယ်လုံခြုံနေတယ်ကောင်းကြီးမင်္ဂလာခံစားရတယ်လက်မြောက်ခြေပြောင်းတဲ့ line ပေါ်မှာကျေးဇူးတော်ချီးမွမ်းနေုံနဲ့မလုံလောက်ဘူးမြန်မာပြည်မှာကိုဟာနိုင်ငံသားကောင်းပီတာအောင်အကာအကွယ်မဲ့နေတဲ့ဒုက္ခရောက်နေတဲ့ခက်ခဲနေတဲ့ကောင်းတာလုပ်တဲ့သူတွေကိုအားပေးဖို့မမေ့နဲ့ကျွန်တော်ရက်ကွက်ကအားရှိမှကျွန်တော်မြို့နယ်ကအားရှိမှကျွန်တော်နိုင်ငံအားရှိမှကျွန်တော်တငယ်ချင်းတွေ NGO မှာလုပ်တယ်ကောင်းတာလုပ်ခဏလေးနေပျောက်သွားတယ်ဘာဖြစ်လို့ပျောက်သွားတာလဲဆရာတဲ့ကျွန်တော်မြန်မာပြည်မှာကောင်းတာလုပ်ရင်ခက်ခဲတယ်ရက်ကွက်အုပ်ချုပ်ရေးမှုတွေနဲ့အဆင်ပြေအောင်ပေါင်းရတယ်အဲ့ဒါမကြောက်ဘူးတဲ့ကျွန်တော်တို့ကြောက်တာဆရာတွေနဲ့ခရိယန်တွေပဲကြောက်တာဘာဖြစ်လို့လဲကျွန်တော်ကောင်းတာလုပ်နေတာကိုလက်ပိုက်ကြည့်နေတယ်ဒီကောင်းလေးဘယ်တော့အလုပ်တွေရက်မလဲကျွန်တော်အားနေသွားလို့ရှိရင်အပြစ်တင်တဲ့စကားတွေအမြဲပြောတယ်ခရိယန်တွေရဲ့အားပေးမှုသင်းဆရာရဲ့အားပေးမှုမခံရတဲ့အခါမှာရက်ကွက်မှာကောင်းတာလုပ်တာတွေလည်းပျောက်သွားတယ်ဒါကြောင့်ကျွန်တော်ကတတိရတယ်ငါတို့အစဉ်ပြေလို့အားရှိလို့အသင်းတော်ကအားရှိလို့မလုံလောက်ဘူးဒီရက်ကွက်မှာအားမရှိတဲ့သူတွေအားပေးဖို့ကောင်းတာလုပ်တာသူတွေကိုအားပေးဖို့မပြတ်ကွက်နဲ့အခုကျွန်တော်တို့ပြတ်ကွက်တဲ့အတွက်ကိုယ့်အိမ်မှာအစဉ်ပြေပြီးရောဆိုအခုတကားလာခောက်မတရားမှုတွေကအိမ်ထဲရောက်လာတယ်ငါနဲ့မဆိုင်ပါဘူးဆိုတာမဟုတ်တော့ဘယ်မင်းပဲအစိုးရပဲတက်တက်ငါတို့ကိုထမင်းကိုစားလာအဲ့လိုပြောတဲ့သူတွေအကုန်လုံးအခုကုံစင်းလုံးကြီးတော့သူလည်းခံရတယ်ကိုလည်းခံရတယ်အတန်တိတ်ကိုမတရားမှုကမျက်ွယ်ပြုတ်ရင်ကိုယ့်အိမ်တကားကိုတကားခောက်တယ်ဒါကြောင့်ကျွန်တော်တို့အားလုံးအားပေးခြင်းအဖြစ်ဒီနေ့ကစပြီးခရစ်တော်တရားကိုကျင့်ဖို့ကျွန်တော်ပထမတစ်ချက်ဖော်ပြခြင်းအားပေးတာလေစုကျေစုရှိစရာမလိုဘူးပတ်စံရှိစရာမလိုဘူးဒီဂရီတွေဘွဲတွေကြီးစရာလည်းမလိုဘူးကိုယ်စံထားရှိုံနဲ့ကိုလုံနိုင်တယ်ဒီလုံနိုင်တဲ့အရာကတစ်တစ်လေးလို့ထင်ပေမဲ့အကြီးကြီးကိုကောင်းကျိုးချမ်းသာဖြစ်စေတယ်ဒါကြောင့်ကျွန်တော်အားလုံးဒီနေ့ကစပြီးနှုတ်ကပတ်တော်တိုင်းအသက်ရှင်မှကောင်းကြီးအသစ်တွေရမယ်နှုတ်ကပတ်တော်တိုင်းအသက်ရှင်ဖို့ရှင်ဘောလူတရုပ်ဆောင်ပြတယ်ထောင်ထဲမှာနေတဲ့သူကထောင်အပြင်ကလူကိုအားပေးကျွန်တော်တို့လည်းဘယ်အခြေအနေဘယ်အဖြစ်အပျက်မှာပဲကိုယ့်ဘဝရှိနေကိုဟာမိသားစုအတွက်အသင်းတော်အတွက်ပတ်ဝန်းကျင်ကလူတွေအတွက်အားပေးတဲ့သူဖြစ်ရအောင်ဒါပထမတစ်ချက်ကဲဒုတိယတစ်ချက်သွားကြည့်အောင်နံပါတ်1ဒီတရုပ်ဆောင်ကအားပေးတယ်ဒီဘောလူကအားပေးခြင်းအပြင်ခရစ်တော်တရားကိုကျင့်ဒုတိယခန်းကြီး1ခန်းကြီး1အဲ့အကြည့်အောင်ဟဲ့တယ်မဩဝါဒစာကိုဖွင့်ထားပါခန်းကြီး1အငယ်9အတူတူဖတ်ရအောင်ငါဤဖျားသခင်ကျေးဇူးတော်ကိုဘုရားသခင်ဤကျေးဇူးတော်ကိုအစဉ်ချီးမွမ်းနံပါတ်1နံပါတ်2ဆုတောင်းပတနာပြုသူ့အတွက်လားသူတစ်ပါးအတွက်ဆုတောင်းသူတစ်ပါးအတွက်သူ
ဖို့အတွက်ဆုတောင်းတာမဟုတ်ငါ့ကိုရှေ့နေရှာပေးငါ့ကိုတရားသူကြီးရှာပေးငါ့ကိုဘာရှာပေးမပြောဘူးထောင်ထဲမှာနေတာနံပါတ်1အားပေးခြင်းအဖြစ်ခရစ်တော်တရားကိုကျင့်နံပါတ်2တရားသခင်ရဲ့ကျေးဇူးတော်ကိုဘယ်လိုချီးမွမ်းတာလဲအစင်ချီးမွမ်းတယ်ကဲချီးမွမ်းစရာကောင်းတဲ့နေရာဒေသအဖြစ်ဖြစ်သလားထောင်ထဲမှာဖြစ်သလားမဖြစ်ဘူးဒါပေမဲ့ကိုလောက်ရမှာကချီးမွမ်းဖို့ပဲကဲမြန်မာပြည်ရဲ့လက်ရှိအခြေအနေချီးမွမ်းစရာကောင်းလားမကောင်းဘူးစစ်ဆောင်တွေဖြစ်လာတယ်ပြီးတော့ကိုယ့်ရဲ့ဖခင်เจ้าတွေမိရှို့တာတွေရှိလာတယ်မြန်မာပြည်မှာဖခင်ရှိခိုးဖို့ဖခင်เจ้าမရှိတော့ဘူးကိုယ်အိမ်ပြန်ဖို့အိမ်တွေမိရှို့ခံရတယ်ကြီးမားစရာကောင်းတဲ့အဖြစ်အခြေအနေမဟုတ်ဘူးဒီချိန်မှာကျွန်တော်တို့ဖခင်ကိုအပြစ်တင်အုပ်ချုပ်သူကိုအပြစ်တင်ဘာမလုပ်ပါနဲ့ကျွန်တော်လုပ်ရမှာကချီးမွမ်းစရာမကောင်းတဲ့အခြေအနေအဖြစ်နေပေမဲ့ကျွန်တော်ချီးမွမ်းရမယ်ဘယ်လိုချီးမွမ်းရမလဲအစင်ချီးမွမ်းရမယ်အစင်ချီးမွမ်းဒုက္ခရောက်တဲ့အချိန်မှာချီးမွမ်းတာဟာကိုယ့်ရဲ့ဝိညာဉ်ရေးရာရင့်ကျက်ခြင်းပြသတာကောင်းစားတဲ့အချိန်အောင်မြင်တဲ့အချိန်အစင်ပြေတဲ့အချိန်ချီးမွမ်းတာသိမထူးဆန်းဘူးအခုကျွန်တော်တို့လုပ်ရမယ့်အရာကခက်ခဲနေတဲ့အချိန်မှာပဲဘုရားကိုကျေးဇူးတော်ချီးမွမ်းပါဘာကြောက်လဲအသက်ရှင်နေရသေးတယ်ခက်တာတော့ခက်နေတာပဲအိမ်မရှိတာဖြစ်နိုင်တယ်ဒါပေမဲ့အသက်ရှင်နေရတယ်အဲ့လိုတုံ့ပြန်ချီးမွမ်းပါဒုတိယဆုတောင်းပတ္ထနာပြုပါသူတစ်ပါးအတွက်ဆုတောင်းကိုယ့်ထက်ခက်တဲ့သူတွေအများကြီးပဲလူဆိုတာကိုယ့်ဒုက္ခပဲအကြီးလို့ထင်တယ်ကျွန်တော်ဆရာဆိုင်ခန်းလိုက်ပိုထီးဆိုင်ဆိုတဲ့တခြင်းငငယ်တွေကအခုထိသဘောကျတယ်မလွယ်တာတွေ့ရင်ပိုခက်တဲ့အခြားဘဝတွေနဲ့ကြည့်ပါကိုယ့်ထက်ဆိုးတဲ့သူတွေအများကြီးရှိတယ်သူတို့အတွက်ဆုတောင်းပေးပါဒီစာသားကကျွန်တော်အတွက်အားဖြစ်စေတယ်ကိုလည်းမလွယ်ဘူးမလွယ်တာတွေ့ရင်တဲ့ကိုယ့်အောက်ကပိုခက်တဲ့အခြားဘဝတွေနဲ့ကြည့်ပါဒါကြောင့်ကျွန်တော်တို့အားလုံးနံပါတ်1ရှင်ဘောဓုဒီစာသားမှာတရုပ်ဆောင်တယ်အားပေးခြင်းအဖြစ်ခရစ်တော်တရားကိုကျင့်နံပါတ်2သူဟာအရာရာမှာအစင်ကျေးဇူးတော်ချီးမွမ်းတယ်ချီးမွမ်းစရာကောင်းတဲ့နေရာဒေသအဖြစ်တော့မဟုတ်ဘူးကျွန်တော်တို့နဲ့သိတူတယ်သူလည်းထောင်ထဲမှာပဲကျွန်တော်တို့လည်းထောင်ထဲမှာပဲနံပါတ်3ဆုတောင်းပတ္ထနာသူထွက်ဖို့မဟုတ်ဘူးအပြင်အတူတဲ့သူ့ထက်ခက်ခဲတဲ့သူတွေကိုဆုတောင်းပေးတယ်ကဲနောက်တစ်ချက်သွားကြည့်အောင်ဒီစာတောင်းမှာလောက်ဆောင်အန်ဒီတေ30ဖတ်ကြည့်အောင်ဖြစ်ပွားစီတော့ဒါအဲ့ဒါဘယ်သူ့ကိုပြောတာထောင်ထဲမှာသူ့နဲ့သူတွေ့ခဲ့တယ်အော်ဒီတေပြောတာလှပတဲ့အရာအားလုံးဟာတဲ့ခက်ခဲထဲရပဲထွက်ပေါ်လာတယ်ဒီတရားဟောချက်မှာရေးထားတယ်ဒီစာအုပ်မှာပါတယ်တက်တောက်တက်တာဇုံထဲမှာကောင်းတဲ့အရာဘယ်တော့မှမထွက်ဘူးခက်တဲ့အချိန်ကြီးမှာပဲကောင်းတာထွက်တယ်အခုကျွန်တော်အတန်တော့မတည့်ဘူးအဆိုတော်ဒီသဘောကျတယ်ခင်မောင်တူဆိုတယ်တူလဲဆိုတယ်မြတ်တွေပလဲဆိုတာကမာကောင်တွေရဲ့မျက်ရည်ဆုထားတာကမာကောင်တွေရဲ့မျက်ရည်ဆုထားပြီးမှတန်ဖိုးရှိတဲ့ပလဲဖြစ်တာဒီနေ့ဒုက္ခတွေထောင်ထဲမှာအကျဉ်းခံရတယ်ဘယ်နှစ်သေမလဲမသိတဲ့သူ့ဘဝဟာအခုဝမ်းသာစရာထောင်ထဲမှာခက်ခဲတဲ့အခါမှာလှပတဲ့အရာထွက်ပေါ်လာအဲ့ဒါကတော့ထောင်ထဲမှာသူတွေ့တယ်ဩနေသိဟာသူ့ရဲ့ဝယ်မြောက်စရာသတင်းကောင်းကိုပြောတာကိုလက်ခံလိုက်တဲ့အတွက်ဒါပေမဲ့ကျွန်တော်တို့အားလုံးခက်ခဲတဲ့အချိန်မှာ
ဒီပွဲပြီးရင်ကောင်းတဲ့အရာဘာထွက်လာကျွန်တော်ပြင်ဆင်ရအောင်လှပတဲ့ပြောင်းလဲမှုဟာထောင်ထဲမှာတွေ့ရတယ်ဘယ်သူတွေ့ရလဲအော်ဒီသိပြောင်းလဲသွားတယ်ကဲရှင်ဘောဓုသာထောင်ထဲမရောက်ရင်အော်ဒီသိသာထောင်ထဲမရောက်ရင်သခင်ခရစ်တော်ကိုတစ်သက်လုံးတည်တဲ့အထိလက်ခံမှာမဟုတ်ကဲတင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံခြင်းဟာဘယ်မှာလဲထောင်ထဲမှာခက်ခဲတဲ့အချိန်မှာပဲကောင်းတဲ့အရာတွေထွက်တယ်ဒါပေမဲ့ကောင်းတဲ့အရာထွက်ဖို့တော့ပြင်ဆင်ရတယ်အားပေးရတယ်ပြီးတော့ဖခင်ရဲ့ကျေးဇူးတော်ကိုအရှင်ချီးမွမ်းရသူများအတွက်ဆုတောင်းပေးရအဲ့လိုမှကျွန်တော်တို့မလုပ်ထားဘူးဆိုရင်ဒီပြောင်းလဲခြင်းဟာထောင်ထဲမှာဘယ်တော့မှမရှိရှင်ဘောလူပြောတဲ့အရာကထောင်ထဲမှာပြောင်းလဲခြင်းဟာအားပေးခြင်းအဖြစ်ခရစ်တော်တရားကိုကျင့်လို့ဒုက္ခရောက်တဲ့အခါမှာအရာရာမှာအစင်ချီးမွမ်းလို့လူများအတွက်ဆုတောင်းပြီးလို့ဒီအချက်၃ချက်ကိုလှုပ်ဆောင်ပြီးတဲ့အခါမှာသူဟာလှပတဲ့ဝိညာဉ်တစ်လုံးကိုအဲ့ဝိညာဉ်ကတဲ့စัจ java တစ်ခုလုံးတဲ့တန်ဖိုးကြီးတယ်ထောင်ထဲမှာပြောင်းလဲတာထောင်ပြင်မှာပြောင်းလဲတာမဟုတ်ဘူးဖခင်เจ้าမှာနစ်ချင်းခံတာမဟုတ်ဘူးတတ်တောက်တတ်တာနေရာမှာထွက်လာတာမဟုတ်ဘူးအခုခရစ်စမတ်ပြီးသွားပြီကောင်းကင်တမန်နေတဲ့တင်းစကားလာပြောတယ်လာပြောတဲ့အချိန်မှာဘသူတွေနားထောင်တာအရင်ဆုံးသိုးထိန်ကဲသိုးထိန်တွေနားထောင်တယ်မိမိသိုးစုကိုတဲ့ညအခါမှာစောင့်နေတဲ့အခါကဲလူကဘလောက်ပဲဆင်းရဲကွာညဘက်တော့အလုံးမလုံးပဲအိပ်ရပါညဘက်လည်းအလုံးလုံးနေရတယ်နေ့ဘက်လည်းအလုံးလုံးနေရတယ်ဒါကိုကြည့်ချင်အဖြစ်စီးပွားရေးကြက်တယ်အခုမြန်မာပြည်မှာလည်းစီးပွားရေးကြက်တယ်လားကြက်တယ်အဲ့အချိန်မှာသတင်းစကားလာပြီကောင်းကင်တမန်ပြောတဲ့အချိန်မှာဘယ်အချိန်လဲညအချိန်စာတန်တကူကြီးဆိုးတဲ့အချိန်ပြောတဲ့စကားကနားထောင်ကြည့်အောင်ကြောက်ရွံ့ခြင်းမရှိကြနဲ့အဲ့ message ကကြောက်ရွံ့ခြင်းမရှိကြနဲ့သူဘာဖြစ်လို့လဲကြောက်နေလို့လေကျွန်တော်မြန်မာတပီလုံးကကြောက်နေရတယ်အခုချိန်အခုဆိုပူဆိုးတယ်ဟိုးတော့ကလည်းကောင်းလားမကောင်းဘူးကျက်စုပင်စိုက်ပျိုးရေးဒီအမျိုးသားရေးတာဘူးကျွန်တော်ဝန်ထမ်းလောက်ရတာပဲသူ့ဆန်စားတော့လောက်ရတာပဲကျက်စုပင်စိုက်ရင်စီထွက်တယ်ဆိုတာဟုတ်မှမဟုတ်တာကဘာလည်းမတတ်မှတ်ဘူးမြန်မာပြည်မှာထူးထူးခြားခြားတွေအများကြီးပဲပြီးတော့သူတို့အဖွဲ့တွေကိုခေါင်းစဉ်ပေးတယ်ငြိမ်ဝတ်ပိပြာရေးတိဆောက်ရေးအဖွဲ့ပြည်သူပြည်သားတွေငြိမ်လဲငြိမ်ရမယ်ဝတ်လဲဝတ်ရမယ်ပိလဲပိရမယ်ပြားလဲပြားရမယ်စဉ်းစားကြည့်တိုးထိန်တွေဟာဟေရုအုပ်ချုပ်တဲ့အချိန်မှာကြောက်ဒီမှာသတင်းစကားထပ်ပြောတယ်ကြောက်ရွံ့ခြင်းမရှိကြနဲ့တဲ့ကောင်းကင်တမန်ရဲ့ message ဟာဖျားသခင်ဘုံကြီးပါစေတည်းဒီကြောက်ရွံ့နေတဲ့အချိန်မှာမကြောက်တဲ့တရားကိုကောင်းကင်တမန်တွေကတိုးထိန်ကိုဟောတယ်လို့ကျွန်တော်တို့ကြောက်နေတဲ့နိုင်ငံမှာအားလုံးကိုကြောက်နေရတဲ့အချိန်မှာကျွန်တော်တို့နံပါတ်1ဖျားကိုထားပါဘုရားသခင်ဘုံကြီးတော်မူစေတည်းဆိုတာအကြောက်တရားကိုဘာဖြစ်လဲမကြောက်တရားသတင်းစကားဘုရားသခင်ကိုနံပါတ်1ထားရင်နံပါတ်2ကောင်းကြီးမင်္ဂလာနှစ်ခုတွေ့ရမြေကြီးပေါ်မှာရိမ်သက်ကိုဟာဘုရားသခင်ကိုနံပါတ်1ထားတဲ့မိသူမဆိုကြောက်တဲ့ပတ်ဝန်းကျင်မှာဘလောက်ပဲနေရမြေကြီးပေါ်မှာရိမ်သက်နောက်တစ်ချက်လူတို့အားမေတ္တာဂရုဏာရှိတယ်မေတ္တာတရားပွားများတဲ့မေတ္တာတရားကိုလက်ဆင့်ကမ်းပေးတဲ့ကျွန်တော်တို့ဖြစ်မယ်ဒါကောင်းကင်တမန်ရဲ့သတင်းစကားတိုးထိန်တွေကစားစရာမရှိဘူးနေ့ရောညရောအလုပ်လုပ်ရတယ်သူတို့ရဲ့ဟေရုနဲ့အုပ်ချုပ်မှုကိုကြောက်နေရတယ်အဲ့ဒီအချိန်မှာသတင်းစကားလာပြောတယ်ကောင်းကင်တမန်သတင်းစကားကဘဝတစ်လျှောက်လုံးဖျားကိုနံပါတ်1ထားရင်မတရားတဲ့အကြောက်တရားတွေလွှင့်စင်ပြီးတော့ဘာဖြစ်မလဲငြိမ်သက်ခြင်းရှိကဘာကြီးတစ်ချမ်းပြတ်နေပြီကိုငြိမ်သက်မယ်ကိုယ့်ရဲ့ပတ်ဝန်းကျင်ဟာမေတ္တာတရားပွားများခြင်းဟာကိုကအစပြုဒါကြောင့်မို့ကျွန်တော်တို့အားလုံးမှောင်မိုက်ကြီးဆိုးတဲ့ကဘာကြီးမှာကောင်းကင်တမန်ရဲ့သတင်းစကားဟာက
ကဘာကြီးကိုသေခြင်းတကားကိုရိုက်ချိုးတဲ့ယေရှုမွေးဖွားတယ်အမင်္ဂလာလေမင်္ဂလာဖြစ်ပြောင်းတက်တောက်တက်တာဆုံးထဲမှာဖြစ်နေတာမဟုတ်ဘူးမိုးလေးရေထဲမှာမှောင်မိုက်နေတဲ့အချိန်စာတန်တကိုးကြီးဆိုးနေတဲ့အချိန်မှာသခင်ခရစ်တော်မွေးဖွားတယ်လို့ကျွန်တော်မြန်မာပြည်မှာလည်းစာတန်တကိုးကြီးဆိုးနေတယ်အခုအချိန်စိတ်ပြက်စရာမဟုတ်အားငယ်စရာတစ်ခုပဲလုပ်ပါဖယားကိုနံပါတ်1ထားပြီးအသက်ရှင်ပါဒါဆိုရင်လှပတဲ့အရာတွေမင်းဘဝထဲကထွက်လာလိမ့်မယ်ရှင်ဘောလူရဲ့ဘဝထဲမှာဘာထွက်လာလဲဩနေသိပြောင်းလဲတယ်ဒါကဩနေသိပြောင်းလဲတာကိုအရင်စားရတယ်ရေလောင်းရတယ်အလုတ်လုတ်ရတယ်ဘာလို့လဲအားပေးတယ်အရာရာမှာအစင်ချီးမွမ်းတယ်သူများအတွက်ဆုတောင်းတယ်ကောင်းတယ်လို့ဆိုထွက်လာတယ်ဩနေသိပြောင်းလဲကဲနောက်တစ်ချက်သွားကြည့်အောင်ခန်းကြီး1အငယ်9မေတ္တာအားဖြင့်သာတင့်ကိုတောင်းမှန်အဲ့စကားကတရုတ်ဆောင်ရဲ့ Academy Shop လူတစ်ယောက်ကဘဝမှာမာစတာပိရှိတယ်သူ့ရဲ့ Academy Shop ဒီစာဆောင်မှာရှင်ဘောလူကမေတ္တာအားဖြင့်သာတင့်ကိုတောင်းမှန်ကဲဒီမှာပြိဿတွေကိုမေးကြည့်အောင်ခင်ဗျားတို့ဘဝမှာတောင်းမှန်ဘူးလားကျွန်တော်ပြောတဲ့မြန်မာစကားနားလည်လားကြောင်ကြည့်နေတယ်ခင်ဗျားတို့ဘဝမှာတောင်းမှန်ဘူးလားတောင်းမှန်ဘူးလားဗောဘာဖြစ်လို့လဲကိုကအမားကြီးကင်းတဲ့သူမှမဟုတ်တာဟုတ်လားတောင်းမှန်ဘူးတဲ့ဘယ်ချိန်မှာတောင်းမှန်တာလဲဘယ်ချိန်မှာလဲအမားလုပ်တဲ့အချိန်မှာတောင်းမှန်ကဲလူဟာ perfect မဟုတ်ပြည့်စုံတဲ့လူသားမဟုတ်ဘူးကျွန်တော်တို့က original sin ပေါ့အမေပိုက်ထဲကရှိတယ်အပြစ်လုပ်တယ်တောင်းမှန်ရင်လူပီတာတယ်ကဲဒုတိယအုပ်စုမှားလဲမှားသေးတယ်မတောင်းမှန်အဲ့အမားကိုနောက်လူကိုလက်ဆင့်ကမ်းပေးတယ်အဲ့ဒါလူရုပ်မှာတော့ပတ်ဝန်းကျင်မှာတွေ့တယ်မှားပြီးတော့မတောင်းမှန်မှားပြီးတော့အဲ့အမားကိုလူများကိုလက်ဆင့်ကမ်းပေးတယ်အဲ့အမားကို तू မလောက်ကြောင်းကိုဖုံးတဲ့ထပ်မာတယ်အဲ့လားလူရုပ်မှာလောကမှာလူနှမျိုးပဲရှိတယ်မှားရင်တောင်းမှန်ရအဲ့ဒါလူပိတာတယ်တောင်းမှန်တာဆက်เสียမဟုတ်ဘူးတောင်းမှန်တာကိုယ့်ဘဝကိုအပေါ်ရောက်လာအောင်လုပ်တာမတောင်းမှန်ပဲဖုံးထားရင်ကိုယ့်ဘဝကိုဘဝပြတ်အောင်ကိုယ်တိုင်လုပ်တာအဲ့ဒါလူရုပ်မာတွေပဲလုပ်တယ်ကဲမြန်မာပြည်မှာမတောင်းမှန်တဲ့ဇလန်တစ်ပုဒ်ပြောကြည့်အောင်မတောင်းမှန် OPJ ကာတွန်းတစ်ခွက်ဆွဲမြန်မာပြည်တစ်ခုလုံးကိုသိကာတွန်းတစ်ခွက်ကအကုန်လုံးကိုမိပေါင်းထိုးပြတယ်အခုသက်ရှိချင်ချာရှိနေတယ်ကျွန်တော်ကြိုက်တဲ့ကာတွန်းဆရာခစ်ကိုသူကရေးတယ်။ဘာရေးတယ်မြန်မာလူမျိုးနဲ့နိုင်ငံသားပုံဆွဲအပြေးပြိုင်မြန်မာလူမျိုးက8ယောက်နိုင်ငံသားနောက်မှာအောက်မှာစာတန်းတန်းထိုးတယ်လူဆိုတာလူများထက်ဥအောင်ပြေးနိုင်ရမယ်ဒါပထမတစ်ခွက်သူ့ကာတွန်းကတစ်ခွက်တည်းမဟုတ်၄ခွက်ရှိတယ်နောက်တစ်ခွက်ကတော့သူ့ပြိုင်ဘက်ကသူ့နဲ့အတူတူဖြစ်သွားပြီသူကအရင်မဥတော့ဘူးပထမတစ်ခွက်လို့မဥတော့ဘူးပြိုင်ဘက်ကသူ့နဲ့အတူဖြစ်သွားပြီအောက်မှာစာတန်းလေးတန်းထိုးတယ်ဆရာလူဆိုတာရင်ပေါင်တန်းနိုင်ရပြီတတိယအကွက်ကသူ့ပြိုင်ဘက်ကသူ့ရှေ့ရောက်သွားပြီသူကနောက်ကျန်ခဲ့ပြီအောက်မှာစာတန်းလေးတန်းထိုးတယ်လူဆိုတာလူများနောက်ကခက်လန်းလန်းလာရရောလာပြီကဲနောက်ဆုံးတစ်ခွက်အဲ့တစ်ခွက်ကသူပြောချင်တဲ့ message ပဲသူ့ပြိုင်ဘက်ကမမြင်ရတော့လူမမြင်ရတော့ဖုံလုံးလေးပဲရေးထားတယ်သူကဘလို့ပုံဆွဲထားတယ်ခါထောက်ထားတယ်မျက်နှာကိုလည်းဒေါသထွက်တဲ့မျက်နှာပုံဆွဲထားတယ်အောက်မှာစာတန်းလေးတန်းထိုးတယ်လူဆိုတာကို့ထမင်းကိုစားပြီးဘသူမှဂယုစိုက်စရာမလို
မတောင်းပန်တဲ့သူတွေလူရုပ်မာတယ်မြန်မာပြည်ဟာတစ်ချိန်လုံးကဒီကံအသင့်ကြတယ်အရှိတောင်အာရှမှာတဲ့အတိုးတက်ဆုံးနိုင်ငံလို့သတ်မှတ်ခြင်းခံရအခုတိုးတက်တယ်ဆိုတဲ့စင်ကာပူမြန်မာပြည်ကိုအားချတယ်စင်ကာပူကမြန်မာပြည်ကိုဂုဏ်ပြုတဲ့အတွက်ရန်ကုန်မန္တလေးသူတို့မြို့တွေမှာဂုဏ်ပြုတယ်ငါတို့အားကြရတဲ့နိုင်အခုတော့အဲ့လိုမဟုတ်တော့ဒီကွမ်ယူကလက်နက်တွေဘာဖြစ်လဲစစ်တပ်တွေအကြီးကြီးမချဲ့ခိုင်းမတိုးတက်ခိုင်းဟုတ်မဖွဲ့စည်းခိုင်းသူဘာပြောလဲဆိုတော့ငါတို့နိုင်ငံသားတွေပညာတတ်အောင်လုပ်တခြားနိုင်ငံရလူတွေငါတို့နိုင်ငံမှာလာကြုံခံရလိမ့်မယ်လက်နက်နဲ့အနိုင်ယူတဲ့ခေတ်မဟုတ်ဘူးတဲ့ပညာနဲ့အနိုင်ယူတဲ့ခေတ်အခုကျွန်တော်နိုင်ငံသားတွေစင်ကူသွားတယ်ဘာသွားလို့တာကျောင်းဆရာမတွေတက္ကသိုလ်လည်းပြီးနေပြီအိမ်ဖော်ပဲကျွန်တော်နိုင်ငံအားလုံးဟာစပွဲတို့အိမ်ဖော်ပဲထွက်တယ်ဝမ်းသာစရာမဟုတ်ဘူးတကယ်တော့ဝမ်းနည်းစရာကောင်းတယ်ကျွန်တော်နိုင်ငံသားကိုခဏခဏမရောက်ဘူးအသက်ကြီးတဲ့သူတွေရောက်ရင်မျက်ရည်ကျတယ်တစ်ချိန်တော့ငါတို့ပြိုင်ဘက်မဟုတ်ဘူးငါတို့နောက်မှနေခဲ့တဲ့နိုင်ငံတွေအခုငါတို့ရှေ့မှာငါတို့လိုက်မနိုင်တော့ဘူးအဲ့လိုအခြေအနေဖြစ်နေတာတော့မှလက်ရှိတာဝန်ယူတဲ့သူတွေကကိုထမင်းကိုစားပြီးဘယ်သူမှဂရုစိုက်စရာမလိုဘူးပြောတော့မယ်အဲ့ဒါဘာကိုပြတာလဲမှားတာကိုနောင်တမရမှားတာကိုဘာဖြစ်လဲ तू မဟုတ်ကြောင်းကိုထပ်မှားတဲ့အခါမှာကျွန်တော် generation ဟာလူများရဲ့ခြေချိုလက်ကြားအောက်မှာတိတ်နေစွာဖြစ်နေရပညာမတတ်တဲ့အခါပညာရေးကိုဖျက်လိုက်တာနဲ့အကုန်လုံးဒုက္ခရောက်တာတရားသူကြီးအပြက်ကြီးဖြစ်လာတယ်သင်းဝဆရာအပြက်ကြီးဆရာဝန်အပြက်ကြီးအင်ဂျင်နီယာအပြက်ကြီးအခုမြန်မာပြည်မှာအပြက်တွေနဲ့ပဲကျွန်တော်လက်ပန်းလုံးနေရတယ်ပညာရေးတစ်ခုကိုဖျက်လိုက်တာနဲ့အကုန်လုံးပြက်စီကြအော်ပီဂျယ်ပဲသူ့ရဲ့နာမည်ကျော်ကာတွန်းတစ်ခွက်သူ့သားငငယ်တော့3တန်းအိမ်မှာစာကြက်နေသူ့သားကလည်းစာကြက်ရင်အတန်ထွက်အောင်ကြက်တယ်ကျွန်တော်အဖေဥပကျွန်တော်အမေတော်များသူကကြားတော့နားထဲမှာမတည့်သူ့ရဲ့ကလောင်နာမည်ကအော်ပီဂျယ်သူ့ရဲ့နာမည်အရင်ကဦးဝင်းနိုင်ငါသား3တန်းသားကိုဦးဝင်းနိုင်ပြောင်းပါဥပမလုပ်နဲ့မင်းအဖေကဥပမဟုတ်ဘူးဦးဝင်းနိုင်အဖေတဲ့သားစာချက်နေရမနောက်ချက်နဲ့ကျွန်တော်အဖေဥပကျွန်တော်အမေတော်များအော်ပီဂျယ်မကျင်နဲ့မိဖို့ကြောင့်မှရှိတယ်မိမဘူးမိမကြီးမင်းသားကဥပပဲပြောနေတယ်မင်းဥပနဲ့ဘယ်လိုပတ်သက်တယ်ငယ်ဦးတီထောင်းနေတဲ့မိဖို့ကြောင့်မိမပြောတယ်ရှင်းခလေးစာချက်နေတာကိုဘာမှမနေနဲ့မပြောနဲ့တဲ့အဲ့မှာသားပြန်ပြောတယ်အဖေတဲ့ကျွန်တော်တယောက်ပဲဥပမဟုတ်ဘူးတကြောင်လုံးဥပအဲ့မှာအော်ပီဂျယ်ကဥပငါတို့ရက်ွက်ထဲမှာငါတို့မြို့နယ်ထဲမှာတော်တော်တောင်းကြပါပါကျွန်တော်ကျောင်းမှာအင်္ဂလိပ်စာသင်ရကျွန်တော်အဖေဥပကျွန်တော်အမေတော်များတကယ်တော့ဥပလည်းမဟုတ်တော်များလည်းမဟုတ်ပညာရေးစနစ်ကိုဖျက်ဆီးလိုက်တာလေကျွန်တော်နိုင်ငံတစ်ခုလုံးအပြက်တရားသူကြီးအပြက်ရှေ့နေအပြက်သင်းဦးဆရာအပြက်ဘုန်းကြီးအပြက်တွေနဲ့ကျွန်တော်အပြက်တွေနဲ့နှပန်းလုံးနေတော့အားလုံးဒုက္ခရောက်တာဒါကြောင့်မှကျွန်တော်တို့ကနံပါတ်1မှားရင်ဝန်ခံအဲ့ဒါလူပိတာတယ်မှားရင်ဝန်မခံမဲနဲ့အမားကိုဆက်ကျူးလို့နဲ့နောက် generation ကိုပေးတယ်ဆိုအဲ့ဒါလူရုပ်မှာကဲတစ်ဆင့်တက်ရအောင်ခင်ဗျားတို့မေးကြည့်အောင်မမားပဲနဲ့ဝန်ခံရတာရှိဘူးလားတစ်ဆင့်တက်ရအောင် level တစ်ခုကိုတက်ရအောင်ကိုကမမားဘူးဒါပေမဲ့အခုဒီကိစ္စမှာလေမေတ္တာအားဖြင့်သာတင့်ကိုတောင်းပန်တယ်ဆိုတော့ရှင်ဘောလူမားလို့လားမမားပဲနဲ့တောင်းပန်ရတာခင်ဗျားဘဝမှာရှိဘူးလားအဲ့ဒါစိတ်သူတော်စင်တွေလှုပ်တဲ့အလုံးဒါအကယ်ဒမီ shop ပဲမမားပဲနဲ့တောင်းပန်တာတဲ့လူတိုင်းမလုပ်နိုင်တဲ့အရာမြန်မာပြည်မှာမှားတာတော့မှမတောင်းပန်တဲ့သူတွေများနေတဲ့ခေတ်ကြီးမှာ
မမားပဲနဲ့တောင်းပန်တာကြုံလာရင်တောင်းပန်ပေးပါဘာကြောင့်လို့ပြောတယ်ဆိုတော့တဲ့နှလုံးသားကိုရချင်ရှင်ဘောလူကသူ့တပည့်2ယောက်လုံးပဲတယောက်ကတထေးတယောက်ကကျွန်းမင်းတို့ငါတပည့်2ယောက်လုံးပဲမင်းတို့အစင်မပြေဘူးပြန်တဲ့ကြငါအမိတ်ပေးလိုက်စာရေးလိုက်ရင်ရတယ်ဒါပေမဲ့ဆရာကပြောလို့ရတာမလို့ချင်ဘူးတခင်နဲ့ကျွန်းနဲ့ဝေးနေတဲ့နှလုံးသားကိုသူတို့2ယောက်လုံးနီးနီးကက်ကက်ဖြစ်စေချင်တဲ့အတွက်သူဟာဒူးထောက်ပြီးတော့မေတ္တာအားဖြစ်တာတောင်းပန်ကဲခင်ဗျားတို့ကျွန်တော်မေးကြည့်မယ်နှစ်တစ်ထဲဝင်နေပြီ3ရက်ခင်ဗျားတို့ရင်ဘတ်ထဲကိုနာကျင်အောင်လုပ်တဲ့သူတွေရှိတယ်အသက်ကြီးလားခင်ဗျားတို့ခွင့်လို့ရလားတောင်းပန်ရကိုကလောက်တာများတဲ့သူလူရောက်ပါတဲ့ထည့်ရတော့လူများလောက်တာကိုကိုခန္ဓာကိုပြောတာကူသူတို့ကိုခွင့်လွတ်တာဇာကနာကတော့ပြောတာသူ့ကိုရည်ရွယ်ချက်ရှိရှိလုပ်တဲ့သူတွေကိုခွင့်လွတ်တယ်တဲ့မေ့တော့မမေ့ဘူးကဲကျွန်တော်တို့အားလုံးပေါ့ကိုယ့်ကိုနာကျင်အောင်လုပ်တဲ့သူလူတိုင်းမှာရှိတယ်သူတို့ကိုကျွန်တော်တို့ခွင့်လွတ်ရအောင်တောင်းပန်ရအောင်ခွင့်မလွတ်ဘူးဆိုရင်မင်းနှလုံးသားဟာမင်းရဲ့အနာဂတ်ကဘယ်တော့မှလင်းလက်တဲ့ဘဝကိုမပိုင်ဆိုင်ဘူးမင်းဘဝကမှောင်မိုက်တဲ့ဘဝကိုပဲပိုင်ဆိုင်ရမှာခွင့်လွတ်လိုက်ရင်တဲ့မင်းဘဝကအမြဲတမ်းလင်းလက်တဲ့ဘဝကိုပိုင်ဆိုင်ရအခုကျွန်တော်ဒီဖျားเจ้าနဲ့ပထမအဆုံးရောက်ပထမအဆုံးကျွန်တော်လာပို့တယ်ပြီးတော့ဆရာတော်အိမ်ဝင်တယ်ဝင်တဲ့အခါမှာကျွန်တော်အရက်ကမြင့်နေတယ်ကျွန်တော်ခေါင်းငုတ်ရတယ်တချို့အိမ်တွေကကျွန်တော်ခေါင်းငုတ်တာကိုအားနာတယ်ဆရာကျွန်တော်တို့အိမ်ကခေါင်းငုတ်တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အရက်နဲ့ကျွန်တော်တို့အိမ်ကိုဆောက်ထားတာအားတော့နာတယ်ကျွန်တော်အားမနာတယ်မင်းတို့အိမ်ကိုငါဝင်တဲ့အခါမှာခေါင်းငုတ်ရတာငါ့ကိုငါတတိပေးတာမင်းတို့သိကျေးဇူးတင်တာငါတို့ဆရာကြီးအချို့နော်အားလုံးတော့မဟုတ်ပါဘူးအသင်းသားတွေရဲ့မျက်နှာသာပေးခြင်းခံရရင်စိတ်ထဲမှာလက်မထောင်တယ်မာနတက်တယ်အဲ့စိတ်တွေငါမှလည်းရှိတယ်အဲ့စိတ်တွေကိုမရှိအောင်လို့မင်းတို့အိမ်ဝင်တိုင်းငါခေါင်းငုတ်ရတယ်ကျေးဇူးတင်တယ်နော်ငါနှိတ်ချဖို့အတွက်တတိပေးတဲ့အိမ်ကိုဝင်ရလို့မာကုပညာရှင်တွေတဲ့အိမ်တို့ဝင်ပြီးတော့နွားဆက်ကွက်ပါခေါင်းငုတ်ရတယ်ခေါင်းမငုတ်ပဲနဲ့ပညာမာနနဲ့နန်းတော်ဝင်တာနဲ့အန်ဒီရဲ့အမွေအသက်လူတစ်ယောက်ကခေါင်းငုတ်တဲ့အကျင့်ကိုအမြဲတမ်းကျင့်သုံးရင်မင်းလောင်းကိုဖူးတွေ့ရတယ်ဒါကြောင့်မို့ကျွန်တော်တို့အားလုံးခေါင်းငုတ်တဲ့အကျင့်ကိုအမြဲတမ်းကိုယ့်ဘဝမှာနေ့တိုင်းကျင့်သုံးပါကျွန်တော်တို့မလုပ်ချင်တာသိကြတယ်ဒါပေမဲ့လုပ်လိုက်ပါကောင်းတဲ့ result အမြဲတမ်းထွက်တယ်အေးတင်ပါလေဆိုကရတီကတရားတွေဝင်ရတယ်ကျွန်တော်တို့ဘုရားကျောင်းမှာမဟုတ်ဘူးအဆောက်အဦထဲမှာမဟုတ်ဘူးလမ်းစုံလမ်းကွာမှာသူပြောတဲ့စကားတွေဟာတဲ့ကြားတဲ့သူတွေအတွက်ဘုရားစီယာလာတယ်လို့သတ်မှတ်တာလူငယ်လေးတယောက်နေ့တိုင်းသွားနာထောင်တယ်သူမေးခွန်းတစ်ခုမေးဆရာကြီးကျွန်တော်မေးခွန်းတစ်ခုမေးချင်မေးပါတဲ့ကောင်းကင်နဲ့မြေကြီးပေါ့အကွာဝေးဘယ်လောက်ရှိတယ်ဟာဒီမေးခွန်းကတော့ဆရာဘယ်လောက်ပဲညံကြီးကြီးဆရာကိုတတ်တဲ့မေးခွန်းပဲဖြေနိုင်မှာမဟုတ်ဘူးအားလုံးကလည်းစိတ်ဝင်စားတယ်အဲ့ချိန်မှာဆရာပြန်ဖြေကောင်းကင်နဲ့မြေကြီးအကွာဝေးက3ပေပဲဒါသူရှင်းပြပါအောင်3ပေမှာမကတာအများကြီးလေဆရာကြီးကဘာပြောလဲ international အရက်ပေါ့ကျွန်တော်မြန်မာပြည်ကတော့ပုသွားငပိပဲစားရလို့ international အရက်က6ပေလူတစ်ယောက်ကတဲ့6ပေရှိတယ်ကောင်းကင်နဲ့မြေကြီးအကွာဝေး3ပေပဲလို့ငါပြောရခြင်းအားငါပြောချင်တဲ့သတင်းစကားတစ်ခုရှိတယ်လူတစ်ယောက်က6ပေရှိတယ်တဲ့ခေါင်းငုတ်ပါခေါင်းငုတ်လိုက်လို့ရှိရင်မြေကြီးနဲ့ခေါင်းနဲ့က3ပေပဲလူတိုင်းဟာခေါင်းငုတ်တဲ့အကျင့်ကို
စလို့ရင်တော့မလုပ်ချင်ဘူးအဲ့ဒါကို practice လုပ်ပါအကျင့်လုပ်ပါဒါဆိုလို့ရှိရင်မင်းဟာဖယားတော်ကိုသခင်ယေရှုကိုအမြဲတမ်းဖူးတွေ့ရအတ္တကြီးတဲ့တကူကောင်းဆန်တဲ့ငါတကောကောတဲ့ထိုင်ကုန်ကိုပဲကာကွယ်တဲ့ဟေရုမင်းကြီးသူအာနာယူတဲ့အချိန်မှာမင်းလောင်ပွင့်ပေမဲ့မဖူးရဘူးတရားဓမ္မကိုဖူးတွေ့ခွင့်မရှိဘူးအတ္တကြီးတဲ့သူအားလုံးဟေရုကအာနာရှင်သူခင်မှာသူ့အချိန်မှာဖယားလောင်ပွင့်ပေမဲ့သူမဖူးလိုက်ရဘူးမာကုပညာရှင်တွေတဲ့ခေါင်းမငုပ်ရင်အိမ်ကိုမဝင်ရင်သူတို့ဖူးမတွေ့ရဘူးဒါကြောင့်ကျွန်တော်တို့အားလုံးပေါ့ဘဝမှာမှားရင်တောင်းမှန်ပါဒါလူပိတာမှားတာကချက်เสียမဟုတ်လူသားတစ်ယောက်မှာရှိရမယ်ဂုဏ်သိက္ခာမှားပြီးတော့မတောင်းမှန်တဲ့ကောင်ကြီးကတော့လူရုပ်ပါတစ်ဆင့်တိုးရအောင်ကိုဘဝမှာမမားပဲနဲ့တောင်းမှန်ရတဲ့အချိန်အဖြစ်အပျက်ကြုံလာရင်ဒူးထောက်ပြီးပါတောင်းမှန်ပြီးပါနှိတ်ချပြီးပါဘာကြောက်လဲဆိုနှလုံးသားကိုသိမ့်ပိုက်ခြင်းသူ့တပည့်နှစ်ယောက်လုံးပဲအမိန့်စာနဲ့မင်းတို့အားလုံးတဲ့ကြဆရာကိုကြောက်ပြီးတော့သူတို့နှစ်ယောက်လုံးတဲ့မှာပဲဒါပေမဲ့နှလုံးသားပါလားမပါဘူးဘုမြန်မာပြည်မှာနိုင်ငံရေးလောကမှာငြိမ်းချမ်းရေးကျွန်တော်ဖို့ခေတော့ငြိမ်းချမ်းရေးဆွေးနွေးပွဲလက်မှတ်ထိုးကြစို့တိုင်းသားလက်နဲ့ကင်နေအစိုးရလက်မှတ်ထိုးကြအဲ့မှာကာတွန်းတစ်ခွက်ဆွဲအမိုးပြေးကြစို့ဘာဖြစ်လို့လဲဟိုမှာလက်မှတ်ထိုးပြီးဆိုကျွန်တော်တို့အိမ်ကြီးထိပြီးစပွဲပေါ်မှာအလုတ်သဘောရောက်နှလုံးသားမပါတဲ့စိုင်းထိုးခြင်းဘယ်တော့မှကောင်းတဲ့ result မထွက်ဘူးတခင် sorry ရှင်ပေါလုကအဲ့နှလုံးသားကိုရချင်တဲ့အတွက်သူဒူးထောက်ပေးလိုက်တာတောင်းပန်ပေးလိုက်တာမှမှားပဲနဲ့ဘယ်လိုတောင်းပန်တာလဲမေတ္တာအားဖြင့်သာတင့်ကိုတောင်းပန်ဒါရှင်ပေါလုရဲ့သေဥဆောင်ကျွန်တော်တို့အားလုံးဒီကျမ်းစာမှာရှင်ပေါလုရဲ့ academy shot ကမေတ္တာအားဖြင့်သာတင့်ကိုတောင်းပန်ကဲဒုတိယသေဥဆောင်သွားကြည့်ရအောင်အော်နေတယ်ဒုတိယသရုပ်ဆောင်ကိုကျွန်တော်တို့ကျမ်းစာထဲကအော်နေတဲ့ကြောင်းဖော်ပြကြည့်အောင်အန်ဒီတေအဲ့ဒါချီနှောင်ခြင်းကိုခံရစဉ်ဖြစ်ပွားသူသူ့ဘဝမှာထောင်ထဲရောက်မှသခင်ခရစ်တော်ရဲ့တရားစကားကိုကြားပြီးတော့ပြောင်းလဲသွားတာထောင်ထဲရောက်မှပြောင်းလဲတာသခင်အိမ်မှာနေပြောင်းလဲမှာမဟုတ်ဘူးဘဝမှာမိုးရဲရည်တဲ့ဒုက္ခရောက်မှဖျားနဲ့ပို့ပြီးတာကဲပြောင်းလဲတဲ့အခါမှာလည်းပြန်ကြည့်ရအောင်သူပြောင်းလဲတဲ့အခါမှာအသက်တာအစ်ကိုရတယ်တစ်ကောငါဆက်လူပီဒီကခရစ်တော်၌ရှိတယ်အသက်ပြုပြင်သောတတ္တဝါဟောင်းတဲ့အရာတွေပြောင်းပြီးတော့ခတ်သိမ်းသောအရာအသက်ဖြစ်တယ်တချို့ပြောင်းလဲတယ်လို့သူတို့ပြောတယ်ဒါပေမဲ့သူတို့ရဲ့နေ့စဉ် lifestyle ကအပြစ်ထဲမှာပဲပျော်နေအပြစ်ထဲမှာပဲကျင့်နေနေအပြစ်ထဲမှာပဲနှစ်သက်နေတယ်ဆိုရင်ဒါတကယ်ပြောင်းလဲတာမဟုတ်ဘူးနှစ်ချင်းခံတာပဲရှိတယ်အသင်းတော်ဘောင်ဝင်တာပဲရှိတယ်ဒီနေ့အသင်းတော်တိုင်းမှာအုပ်စုနှစ်စုရှိတယ်တကယ်စစ်မှန်တဲ့ပြောင်းလဲခြင်းနဲ့ယုံကြည်သူဖြစ်တဲ့အုပ်စုရှိတယ်လို့အရွယ်ရောက်လူလားမြောက်လို့အသင်းတော်ဘောင်ဝင်ပြီးတော့နှစ်ချင်းခံပေမဲ့အပြစ်ထဲမှာပဲကျင်လည်နေတဲ့ခရိယန်တွေတင်းအောင်ဆရာကြီးအများကြီးပဲဘယ်သူတွေတရားပြက်ပြက်မပြက်ပြက်ကျွန်တော်ဟာနှစ်ချင်းခံပြီးရင်အသက်တာအသစ်ကိုရတဲ့ဖျားဘုံထင်ရှားတဲ့ခရိယန်ဖြစ်အောင်ကဲကျွန်တော်ကြွားတွေ့ရသွားတယ်တင်းအောင်ဆရာကျွန်တော်ဆရာထွန်းတဲ့မင်းက
စာရေးတယ်ဆိုတော့ကျမ်းစာတင်တယ်ဆိုတော့အဲ့လားဒီပြောပြီးနှစ်ချင်းတော့ခံတယ်မပြောင်းလဲဘူးဒါပေမဲ့သူတို့ကိုသူတို့ပြောတယ် line ပေါ်မှာကဲတင်ချင်းရတယ်ထာဝရအသက်ရတယ်တပြားမှမလျှော့ဘူးအဲ့ဒါဘသူကဆုံးဖြတ်မှာလဲဖခင်ကဆုံးဖြတ်ပါသူကသူဆုံးဖြတ်လို့မရဘူးတေချာတာကတော့အသစ်ပြုတ်ပြတဲ့တတ္တဝါမဖြစ်တဲ့၍ဖခင်ကတပည့်အစ်စ်လို့တတ်မှတ်မှာမဟုတ်ဘူးကြွားတွေ့ရမှာဆရာကြီးကသူ့အတင်သားနှစ်ချင်းတော့ခံတယ်သူ့မှဖခင်เจ้าမှာပဲလက်ထက်မပြောင်းလဲရွာထိပ်မှာမူပြီးလဲရင်သူပဲရုံးနေကတ်တွေရောက်နေသူပဲသူ့တည်င်းကမှွေးနေတာပဲသင်္ဆရာပညာရှိပလင်ပေါ်မှာတရားဟောချက်တယ်မထည့်ဘူးသူစာလေးတစ်စောင်ပြီးတော့တနင်္လာနေ့မနေ့9 နာရီဆရာကြီးအိမ်လာခဲ့ပါဟာဆရာကပေးစာရတန်ပေးတယ်နဲ့ဆိုတော့အဲ့တပည့်တွေကသွားဆရာကြီးကျွန်တော်ဘာခိုင်းမလို့လဲအဲ့နွေရာသီဆိုတော့ရေခတ်ခိုင်းပါလားထင်းခွဲခိုင်းပါမဟုတ်ဘူးတဲ့ငါအိမ်မှာဘယ်သူမှမရှိဘူးမင်းနဲ့ငါစကားပြောချင်ငါကိုယ်တိုင်လက်ထပ်ထားတာမင်းကိုလည်းငါကိုယ်တိုင်တစ်ချင်းပေးထားတာမင်းတည်းမွေးနေတာပဲမင်းကလူကောင်းအရက်တောက်လို့ရှိရင်သွေးဆိုးတာသွေးဆိုးရင်ရံဖြစ်တယ်မူလဲနေမင်းအရက်မတောက်တော့နဲ့ဆရာကြီးကျွန်တော်အရက်ကိုဒုံတိဖြတ်လိုက်ရင်ကျွန်တော်တည်သွားမယ်ဒါဆိုမင်းရှော့တောက်ဟုတ်ကဲ့ကျွန်တော်ရှော့တောက်ရှော့တောက်နေတဲ့အချိန်မှာတဲ့မင်းအခုဝတ်လာတဲ့အင်ကြီးလောကအလင်းလောကစာသခင်အလိုရှိသည်တင်တန်းပံအင်ကြီးတွေမင်းနောက်တစ်ခါဘယ်တော့မှမဝတ်နဲ့အခုမင်းဆွဲထားတဲ့လက်ဝါးကတိုင်ငါ့ကိုပေးမင်းအရက်ကိုပြတ်ရင်ပြန်လက်ဝါးကတိုင်ဆွဲပြတယ်လူငယ်ကဘာပြောဆရာကြီးရဲ့ကျွန်တော်ဆွဲထားတဲ့လက်ဝါးကတိုင်ဟာသခင်ခရစ်တော်ကရာနီတောင်ကုန်းပေါ်မှာလူတွေအားလုံးအပြစ်အတွက်အသက်ဆွန့်ခဲ့တဲ့လက်ဝါးကတိုင်မဟုတ်ဘူးတဲ့တယောက်ဆရာအံ့ဩသွားမင်းကမော်ဒန်လည်းမဟုတ်ရုပ်ရှင်မင်းသားလည်းမဟုတ်အလှဆွဲတာလည်းမဟုတ်မင်းကခရစ်ယာန်ကြီးဘာဖြစ်လို့မဟုတ်ဘူးပြောတာလဲကျွန်တော်ကားတဲ့သခင်ယေရှုဘေးနာကနောင်တမရတဲ့လူဆိုးလက်ဝါးကတိုင်ဆွဲထားတာတယောက်ဆရာဘာမှမလုပ်တတ်ဘူးခရိယန်ဖြစ်တယ်နှစ်ချင်းခံတယ်အသစ်မဖြစ်တဲ့ခရိယန်ကြီးကျွန်တော်အသင်းတော်မှာလောကမှာအများကြီးပဲတေးဥဆရာလောကမှာအများကြီးပဲဒါကြောင့်ကျွန်တော်အားလုံးအောနေသိတကယ်ပြောင်းလဲသလားမပြောင်းလဲသလားကျွန်တော်ပြန်ကြည့်ရအောင်သူသခင်သူ့ရဲ့ဆရာကမေတ္တာအားဖြင့်တာတင့်ကိုတောင်းပန်သူကခံရတဲ့သူသခင်ရဲ့ရိုက်နဲ့ကြိမ်မောင်းချင်းခံရတဲ့အတွက်စိတ်ဆိုးပြီးတော့ဒေါသထွက်ပြီးတော့သခင်အရာပစ္စည်းကိုခိုးပြီးထွက်ပြေးတာခညာတာအောနေသိဖြစ်သူသခင်ကနာကျင်အောင်လုပ်တဲ့ခံစားချက်တွေသူရခံစားခဲ့ရတယ်ဒါကြောင့်ရှင်ဘောလူသူ့ဆရာပြောရင်လည်းသူသွားမတောင်းမှန်ရင်ရတယ်အကယ်၍သာအောနေသိလားသူ့သခင်ကိုသွားမတောင်းမှန်ရင်ရှင်ဘောလူအကြီးကျယ်ဒုက္ခရောက်ဒီစာဆောင်ကလည်းလှပတဲ့စာဆောင်မဖြစ်တော့ဘူးလှပတဲ့စာဆောင်မဖြစ်တော့သူကတောင်းပန်တဲ့အတွက်ရှင်ဘောလူဝမ်းသာရတယ်ယနေ့ကျွန်တော်ဘဝမှာရှင်ဘောလူကျွန်တော်ကခံရတဲ့ရှင်ဘောလူကဘာမှခံရတဲ့သူမဟုတ်ဘူးကျွန်တော်သွားမတောင်းပန်ဘူးလုပ်လို့ရတယ်သူလုပ်သလားမလုပ်ဘူးသွားတောင်းပန်ကျွန်တော်တို့အသင်းသားတချို့ကမတောင်းပန်ဘူးလေဘင်းခိုင်ပါတယ်ကျွန်တော်ရွာထွေရွာရဲ့အဖြစ်အပျက်ပြောပြကြည့်အောင်အဲ့ရွာဟာမြို့ကကျုံမောအဲ့ရွာရေလန်းနဲ့ပဲသွားတယ်အဲ့ရွာတဲ့မြို့သွားချလို့ရှိရင်ရေလန်းနဲ့ပဲ့ချင်းနေပဲသွားအဲ့ရွာကိုဆရာတယောက်ကတာဝန်လာကြတယ်ကျောင်းဆရာတွေကပညာမာနရှိတယ်အဲ့ရွာမဲ့ပတ်စံအချမ်းသာတုံးကတထေးကြီးဟာပတ်စံမာနရှိတယ်သူတို့နှစ်ယောက်အကြီးကျယ်စကားများမတည့်ဘူးတူတူပြောလို့ရှိရင်ဆရာလေးရဲ့အမျိုးသမီးဟာမီးဖွားမယ်မီးဖွားရင်လည်းရွာမှာမီးဖွားတဲ့အရက်တယ်လေးရှိတယ်လက်တယ်လေးရှိတယ်တကယ်မီးဖွားမဲ့နေ့ရောက်ညနေ3 နာရီလောက်ပိုင်းလာလက်တယ်တွေကလည်းလုတ်ပြီးတယ်9 နာရီ6 နာရီလောက်ခလေးကတူးလည်းဖြစ်တယ်ကန့်လန့်လည်းဖြစ်တယ်သူတို့မနိုင်တော့ဘူးတဲ့သူ့ယောက်ျားကိုပြောတယ်
ဒါဆိုဘာလုပ်မလဲဆေးရုံသွားဖို့မှာမင်းမိမကိုခလေးရောအသက်ရှင်ဟာဆေးရုံသွားဖို့ဘာလုပ်ရမလဲဓမ္မဆက်သွယ်မကောင်းတာတထေးရှိမှာပဲပဲ့ချိတ်ရှိတရွာလုံးပဲ့ချိတ်ရသူ့ချင်မှာပဲရှိတယ်တောက်ဆရာလေးကသွားပြီးဒူးထောက်ပါကျွန်တော်ကိုပဲ့ချိတ်ငါပါမင်းဘာဖြစ်လို့လဲကျွန်တော်မိမနဲ့ခလေးမိဖွားတာခက်နေပြီအချိန်မမီရင်အသက်အန္တရာယ်ရှိတယ်မင်းသာတထေးနေရမှာဆိုရင်ဒီเจ้าဆရာကိုပေးမလားကိုယ့်ကိုပြန်မေးစီကိုနဲ့အစင်မပြေတာတရွာလုံးနဲ့ပြဿနာတက်နေတာသူနဲ့เจ้าဆရာနဲ့တထေးနဲ့ပြဿနာတက်တာတရွာလုံးသိတယ်ကျွန်တော်တို့သာတထေးဖြစ်ငါကလေးရောက်ပြီဆိုပြီးတော့မပေးတဲ့သူမင်းလုံးမလားဒီတထေးကမဟုတ်ပေးလိုက်မိုးလဲချချုပ်ပြီး6နာရီပဲချိန်မှာသူ့တပည့်2ယောက်နဲ့စီဖြည့်ပြီးတော့ကဲသွားတော့ကျောင်းဆရာလေးကဝမ်းသာလိုက်တာငါရချင်မှရမှာတကယ်ပြောတော့လေတထေးရဲ့စိတ်နှလုံးကမဆိုးပါဘူးတူတူပြောလို့ရှိရင်သူ့မိန်းမရောတားဦးရောအသက်ချမ်းသာရဆေးရုံမှာအချိန်မီရောက်လို့နောက်1နာရီနောက်ကျရင်2ယောက်လုံးသိမှာဆရာဝန်ကပြောတယ်အဲ့ဒီတင်းကတရွာလုံးအတွက်ဝမ်းသာကြဖြစ်ခလေးအသက်ရှင်တယ်ဆရာမအသက်ရှင်အဲ့ဒီမှာကျောင်းဆရာကြီးကငါမိန်းမနဲ့ငါကလေးကိုအသက်ရှင်ခွင့်ပေးတဲ့တထေးကြီးကိုအဲ့ညမှာငါပတ်စံလည်းမပေးဖြစ်ဘူးအလုတ်သမားလည်း2ယောက်ထည့်လိုက်တယ်စီဘိုးလည်းကုန်တယ်ပဲ့ချိတ်ဘိုးလည်းကုန်တယ်ငါမှရှိရဲ့ပတ်စံအကုန်လုံးရှုလိုက်ပတ်စံ9000ကျောင်းဆရာဆိုတာပတ်စံအများကြီးရတဲ့လူတန်းသားမဟုတ်ပတ်စံ9000တထေးစီသွားပြီတထေးကြီးရဲ့ကျွန်တော်စီမှာပတ်စံအကုန်ပဲဒီပတ်စံ9000ကလည်းတထေးအတွက်ဘာမှမဟုတ်ကျေးဇူးတင်တယ်ကျွန်တော်မိန်းမနဲ့ကလေးရဲ့အသက်ကိုကယ်တဲ့အတွက်ပတ်စံလက်ခံပေးပါအဲ့တထေးကြီးကဘလို့ဆုံးဖြတ်လဲကျောင်းဆရာတဲ့မင်းနဲ့ငါနဲ့တရွာလုံးပြဿနာဖြစ်တာတရွာလုံးသိတယ်မင်းလည်းသိတယ်ငါလည်းသိတယ်အခုပဲ့ချိတ်ကိုငါပေးလိုက်တဲ့အတွက်မင်းမိန်းမကိုခလေးရောအသက်ချမ်းသာရတယ်ငါအသက်2ချောင်းကိုကယ်လိုက်တယ်ဒါပေမဲ့တဲ့မင်းပေးတဲ့ပတ်စံကိုတော့ငါမလက်ခံမင်းနဲ့ငါနဲ့ပြဿနာတော့ဒီအတိုင်းရှိပါစီဖျားသခင်ကလေလူတွေတက်အောင်ဇက်ညွန်းတွေချိုးထားပြီမဲ့ကျွန်တော်လေဘင်းခိုင်ပါတယ်ကျွန်တော်တို့ကြောင့်လှပတဲ့ဇက်လန်းတွေမထွက်လာဘူးအဲ့တထေးကြီးကအဲ့တထေးကြီးမဟုတ်ဘူးကျွန်တော်ဖြစ်တာခမည်းဖြစ်တာဖျားသခင်ကဇက်ညွန်းကိုမင်းသားနဲ့မင်းသမီးပေါင်းပါပြီလှပတဲ့တထေးသာပတ်စံလက်ခံလိုက်ရင်တရွာလုံးဝမ်းသာတဲ့တဲ့စကားဖြစ်တထေးကပတ်စံလက်မခံတဲ့အခါလေဘင်းခိုင်ပါတယ်အမျိုးဖြစ်တဲ့အခါမှာလှပတဲ့ဇက်လန်းဟာပေါ်မထွက်လာဘူးဒီမှာရှိတဲ့သူတွေအကုန်လုံးကျွန်တော်တို့ဟာတထေးကြီးလိုဖြစ်နေသလားကိုယ့်ကိုပြန်မေးကြည့်ပြောတာတော့နောက်ကြပြီဖြစ်ခဲ့တာတွေအများကြီးပဲဆရာဒါကြောင့် तू ကသွားတောင်းမှန်တယ်နော်သူ့သခင်ကိုသွားတောင်းမှန်ခံရတဲ့သူကကျွန်တော်သွားမတောင်းမှန်ဘူးလို့ရှင်ဘောလူကို complain တက်လို့ရသွားတောင်းမှန်တဲ့အတွက် သူဟာစစ်မှန်တဲ့ပြောင်းလဲခြင်းရတယ်နှစ်ချင်းခံတဲ့သူအားလုံးဟာစစ်မှန်တဲ့အစ်စ်တတ္တဝါမဟုတ်ဘူးတချို့ပဲရှိတယ်တချို့ကတော့တဝကတ်တိုင်ဆွဲထားတယ်နောင်တမရတဲ့လူဆိုလက်ဝကတ်တိုင်အများကြီးပဲအသင်းတော်မှာတင်းဦးဆရာလောကမှာအသင်းသားလောကဒါဆိုရင် तू ကတကယ်ပြောင်းလဲတယ်ကဲဆက်သွားကြည့်အောင်ခန်းကြီး1အငယ်7သူ့ရဲ့တင်းဦးဆောင်မှုဒီစကားကရှင်ဘောလူတရုပ်ဆောင်တော့သူ့ရဲ့ academy shot ကမေတ္တာအားဖြင့်သာတင့်ကိုတောင်းမှန်တယ်အခုအောနေတိန်ဟာအထက်ကအသုံးမရတဲ့လူအကျဉ်းသားထောင်သားတခင်ပစ္စည်းကိုခိုးပြီးတော့အပြစ်ရှိတဲ့သူနိုင်ငံတော်ကသူ့အကျဉ်းချထားတာဒါပေမဲ့ထောင်ထဲမှာရှင်ဘောလူပြောတဲ့ယေရှုကိုလက်ခံပြီးတဲ့နောက်ကမှာအသုံးဝင်တော်သူဒီစကားသိလာတယ်အသုံးဝင်တော်သူ
ကဲဒီမှာရှိတဲ့ကျွန်တော်တို့အားလုံးဒိုင်းပေါ်မှာရှိတဲ့လူတွေအမှုတော်ဆောင်တွေအသင်းသားတွေကိုမိသားစုအတွက်ကိုအသင်းတော်အတွက်အသုံးဝင်တဲ့သူဖြစ်ရတာဒီစကားအလွန်ပင်လှပတယ်သူ့ရဲ့အသက်ရှင်မှုအသုံးဝင်တော်သူတစ်ချင်းခန္ဓာကြာပြီအသုံးမဝင်ဘူးဘေးတိုက်ပဲကနန်းလိုပဲကောင်းတာလုပ်တာကိုကန့်လန့်နဲ့သိပ်ပြောတာပဲအဲ့အသင်းတော်လူကြီးကအဲ့အသင်းတော်အမျိုးသမီးကသူတို့အသင်းတော်တိုင်းမှာရှိကိုဟာခရစ်တော်ကိုယုံကြည်တာအသစ်ဖြစ်မှအသုံးဝင်ပါအသင်းသားဖြစ်ယုံနဲ့နှစ်ချင်းခံယုံနဲ့ကျမ်းစာကြောင်းတက်ယုံနဲ့သင်းဦးဆရာဖြစ်ယုံနဲ့တိတ်ခါတော်ဆရာဖြစ်ယုံနဲ့အသုံးဝင်တဲ့သူဘယ်တော့မှမဖြစ်ဘူးအသုံးဝင်တဲ့သူဖြစ်ချင်ရင်နှုတ်ကပတ်တော်ကိုလိုက်လျှောက်ကျင့်သုံးတာ practical ဘဝမှာလက်တွေ့လိုက်လျှောက်တဲ့သူပဲအသုံးဝင်တယ်ဒီစကားကအောနိသိန်အတွက်သိလှပတဲ့သရုပ်ဆောင်မှုအသုံးဝင်တော်သူကျွန်တော်အားလုံးအသုံးဝင်တော်သူဖြစ်ရအခြေခံကိုမိသားစုအတွက်အသုံးဝင်တဲ့စံကုန်ပြီးအလေးရေကြီးကိုဒုက္ခပေးတဲ့သူမဖြစ်ရအသုံးဝင်တဲ့သူဖြစ်ချင်တာသူအားလုံးဖြစ်ချင်တယ်တခုပဲလို့နှုတ်ကပတ်တော်ကိုလက်တွေ့လိုက်လျှောက်ကျင့်သုံးကိုလိုက်ချောက်ချင်သည်ဖြစ်စေမလိုက်ချောက်ချင်သည်ဖြစ်စေတရားကပြပြီးဆိုရင်လိုက်လျှောက်ရဒါမှကျွန်တော်အသုံးဝင်တဲ့သူဖြစ်ဒါအောနိသိန်ကသူပြတဲ့ဇက်ရုပ်ကတစ်ချိန်တော့ထောင်ထဲမှာအကျဉ်းသားထောင်သားယေရှုကိုယုံကြည်ပြီးတဲ့အခါမှာအသုံးဝင်တဲ့တစ်ချိန်တော့အသုံးမဝင်တဲ့သူအသုံးဝင်တဲ့သူဖြစ်ဒါကြောင့်ကျွန်တော်တို့အားလုံးဘဝမှာအတိတ်မှာဘလောက်ပဲမှားခဲ့ဒီနေ့ကစပြီးတည်တဲ့အထိဘလောက်နေရမလဲမသိတဲ့လူဘဝမှာကျွန်တော်ဟာကျမဟာကိုပြန်ဆက်ကပ်ရအောင်အသုံးဝင်တော်သူဖြစ်ဖို့အသုံးဝင်တော်သူဖြစ်ချင်ရင်နှုတ်ကပတ်တော်ကချမှတ်ထားတာကိုနေ့စဉ်အသက်တာမှာလက်တွေ့လိုက်လျှောက်ကျင့်သုံးဒါအောနိသိပြတယ်သေယုဆောင်ကဲတတရဖြစ်တယ်ပါဖိလမုန်အကြောင်းကျွန်တော်လေ့လာကြည့်အောင်ဖိလမုန်အကြောင်းကိုဆရာတို့လေ့လာကြည့်အောင်တတရာသေယုဆောင်ပေါ့တတရာသေယုဆောင်ကိုကျွန်တော်တို့လေ့လာကြည့်အောင်ကဲသူ့ရဲ့ biography ပေါ့အကျဉ်းလေးကိုကျွန်တော်ဖော်ပြခြင်းတယ်ဖိလမုန်ဟာတထေသားကျွန်တော်သခင်ပေါ့ပတ်စံချမ်းသာတဲ့သူဖြစ်တယ်သူ့ရဲ့အထုပ်ပတ်တိကိုတဲ့ကျွန်တော်အနှဲငယ်ဖော်ပြခြင်းပါတယ်သူဟာနံပါတ်1ပေါ့ကောလောသဲမြို့ကနဦးကြောင်းနေတယ်အဲ့မြို့ရဲ့ပထမဦးတော့ကြောင်းနေတယ်ပြီးတော့နံပါတ်2ကောလောသဲမြို့ကိုဧဝံဂေလိတရားယူဆောင်လာနံပါတ်3ကတထေးတာချမ်းသာတုံးတယ်ဆိုတော့ကြုံမဟုတ်ဘူးချမ်းသာကြွယ်ပါတချို့ကပြောင်းလဲတာကိုယ်ဝမ်းမြောက်ဖွယ်ရတဲ့တင်းကောင်းကိုကိုမိသားစုကိုလာမပြောဘူးကိုရွာကိုမယူလာဘူးခရိယန်ဖြစ်တာကိုသူများမသိအောင်နေတဲ့သူတွေအများကြီးရှိအဲ့လိုမဟုတ်ဘူးသူဝမ်းမြောက်ဖွယ်ရတဲ့တင်းကောင်းကိုကုံတယ်ဆိုတော့လမ်းသွားလမ်းလာရင်လည်းရှင်ဘောဓုပြောတာကိုပြောင်းလဲပြီးတဲ့အခါမှာသူဘာလုပ်လဲသူ့ရွာသူ့မြို့ကိုယူလာသူကတထေးသားကဲသူ့ရဲ့သေယုဆောင်မှုကိုတစ်ချက်ချင်းကျွန်တော်တို့ကြည့်ရအောင်ဒါသူ့ရဲ့ထုတ်ပတ်တိနံပါတ်1အနည်း1အနည်း2ဖတ်ကြည့်ရအောင်ပထမဦးဆုံးပြောတာလောက်ဖို့ဆောင်ဖက်
ကြီးကျအငယ်တစ်ကနေနှစ်ကိုဖတ်ရင်လောက်ဖို့ဆောင်ဖက်လို့ပြောတာငါတို့ချစ်တော်လောက်ဖို့ဆောင်ဖက်ချင်းဖိလက်မို့ဟုတ်လား तू ကတင်းဦးဆရာလည်းမဟုတ်တရားဟောဆရာလည်းမဟုတ်အမှုတော်ဆောင်လည်းမဟုတ်ကျမ်းစာကြောင်းရှင်းလည်းမဟုတ်ဒါပေမဲ့ရှင်ဘောလူကဘာဖြစ်လို့လောက်ဖို့ဆောင်ဖက်ပြောတာလဲရှင်ဘောလူရဲ့အမှုတော်ဆောင်ခြင်းမှာ तू ပိုင်ဆိုင်တဲ့ငွေကြေးလှူဒန်းလို့ तू ပိုင်ဆိုင်တဲ့အိမ်ကိုဖျားရှိခိုးခွင့်ပေးလို့အခုကျွန်တော်စာအုပ်တွေယူလာတယ်ကျွန်တော်အမှုတော်ဆောင်ခြင်းမှာခင်ဗျားတို့ပါဝင်ချင်ရင်ဒီစာအုပ်တွေဝယ်ယူဖတ်ရှုအားခင်ဗျားတို့ကတာမန်အသင်းသားပဲဒါပေမဲ့ကျွန်တော်ရဲ့အမှုတော်ဆောင်ခြင်းမှာပန့်ဖို့ကူညီတဲ့အမှုကိုအလူငွေပေးတာပဲဖြစ်ဖြစ်ကျွန်တော်စာအုပ်ကိုဝယ်တာပဲဖြစ်ဖြစ်ကျွန်တော်ရဲ့လုပ်ဖို့ဆောင်ပဲဖြစ်ဒါကိုပြောရှင်းဖြစ်တယ်နားလည်လားကဲနံပါတ်1သင်ဤအိမ်၌ရှိတော်အသင်းသင်ဤအိမ်၌ရှိတော်အသင်းတော်အဲ့ကောလောသဲအသင်းတော်ရဲ့ပထမဦးဆုံးသောဖျားရှိခိုးတဲ့နေရာဟာတဲ့သူ့ရဲ့အိမ်ဖြစ်တယ်ကဲဒီအသင်းတော်ဘယ်ဆလာဒီအသင်းတော်မဖြစ်ခင်တပည့်တော်စုဘယ်သူအိမ်မှာအရင်စပြီးဖျားရှိခိုးတာဘယ်နှယောက်လဲအဲ့အိမ်ရဲ့ပိုင်ရှင်ကဘယ်သူလဲဒီအသင်းတော်ရဲ့ history ကိုလိုက်ပေါ်တာပဲသူ့အိမ်မှာဖျားရှိခိုးတဲ့နေရာထိုင်နေပတ်စံမဲ့လူလာမဟုတ်တော့ဘူးသူ့အိမ်အမိုးအောက်မှာသူနေတဲ့နေရာမှာဖျားရှိခိုးခွင့်ပေးဒါကြောင့်ရှင်ဘောလူကလှုပ်ဖို့ဆောင်ဖက်လို့ပြောတာသူပတ်စံမဲ့လူလာမဟုတ်ဘူးသူ့နေရာထိုင်ခင်းမှာဖျားရှိခိုးဖို့တပည့်တော်စုစတင်တဲ့နေရာအဲ့စတင်တဲ့နေရာဟာတစ်ချိန်ကြတော့ကောလောသဲအသင်းတော်ရဲ့ပထမဦးဆုံးသောနေရာဖြစ်ဒါပထမတစ်ချက်သူတရုပ်ဆောင်တယ်ကဲဒုတိယတစ်ချက်ကိုကျွန်တော်တို့ကြည့်အောင်ခန်းကြီး1အငယ်9ဖတ်ကြည့်အောင်ကဲပထမတော့ तू ကရှင်ဘောလူကသူ့ကိုဘာသူပြောတယ်လှုပ်ဖို့ဆောင်ဖက်ဒုတိယကဘာသူပြောတယ်ငါညီကဲလှုပ်ဖို့ဆောင်ဖက်နဲ့ငါညီကဘယ်ဟာကိုကောင်းလဲငါညီမင်းကငါရဲ့အသွေးသားထဲကမိသားစုရင်ဘတ်ချင်းနီးတယ်ကျွန်တော်အသင်းသားတွေမှာတူးနဲ့တူအမျိုးသားတော်တယ်ရင်ဘတ်ချင်းမနီးတဲ့သူအများကြီးပဲမဟုတ်ဘူးရင်ဘတ်ချင်းနီးတယ်သူ့ရဲ့နှလုံးသားနဲ့ကိုယ့်ရဲ့နှလုံးသားနဲ့ဘာဖြစ်လဲဆိုထပ်တူကြတယ်ဒါကြောင့်ငါညီလို့ပြောခြင်းဖြစ်တယ်လောက်ဖို့ဆောင်ဖက်တဲ့ပို့ပြီးလေးနဲ့တဲ့ကဲဘာဖြစ်လို့ငါညီလို့ပြောလဲမင်းဟာအသွေးအသားတဲ့ငါညီလို့ရှင်ဘောလူကတတ်မှတ်တယ်လဲဆိုတော့နောက်လိုက်လာတန့်ရှင်းသူတို့ရဲ့နှလုံးသားကိုတတ်တာစေချုပ်ထားတယ်နော်အာနာရှင်ရဲ့နှလုံးသားကိုတတ်တာတဲ့သူမဟုတ်ဘူးတန့်ရှင်းသူရဲ့နှလုံးသားကိုတတ်တာဘာဖြစ်လို့တတ်တာလဲရှင်ဘောလူကဒူးထောက်တယ်မေတ္တာအားဖြင့်သာတင့်ကိုတောင်းပန်တယ်ဘလောက်ပြောဩနေသိမ့်နဲ့ဖိလက်မို့တယောက်နဲ့တယောက်မတည့်ဘူးဇလန်းရှိတယ်ဩနေသိမ့်ကဖိလက်မို့ကိုလာတောင်းပန်တဲ့အချိန်မှာဖိလက်မို့ကလက်မခံဘူးဆိုရင်ရှင်ဘောလူထိတ်တတ်တာမလားမတတ်တာကဲနှစ်ယောက်လုံးပြန်ကြည့်အောင်ဩနေသိမ့်ကတောင်းပန်တာခက်သလားဖိလက်မို့ကလက်ခံရတာခက်သလားတေချာပြန်နားထောင်မယ်နော်သူတို့နှစ်ယောက်ကအဓိကသေုပ်ဆောင်ရှင်ဘောလူကဘလောက်ပဲမေတ္တာအဖြစ်တောင်းပန်အခုကနှုတ်ကပတ်တော်တိုင်းအသစ်ပြုပြင်တဲ့ဩနေသိမ့်ကသွားတောင်းပန်တယ်လက်ခံရတဲ့သူကခက်သလားတောင်းပန်တဲ့သူကခက်တယ်
နှစ်ယောက်လုံးတော့ဘာဖြစ်လဲဂျူတီတွေရှိတယ်တာဝန်တွေရှိတယ်လောက်ရတာတွေရှိတယ်ဒါပေမဲ့ဘသူကပိုခတ်တယ်လက်ခံရတာပိုခတ်တယ်တောင်းပန်တယ်ဆိုတာမှားလောက်ထားလို့တောင်းပန်တာလေဟုတ်လားနာကျင်အောင်ခံစားရတာကခံရတဲ့သူကသူ့ကိုခွင့်လွှတ်ရတာပိုခတ်တယ်ကျွန်တော်ပြောတာနားလေလားအဲ့ခတ်တာကိုလောက်တဲ့ဖြစ်တဲ့ပုံကိုဝမ်းသာစွာဖြစ်မင်းဟာလေတက်တာစီရဲ့ငါနှလုံးသားတက်ရှင်းသူကဘာလို့လဲရှင်ပေါလုအခုကျွန်တော်တို့ပတ်ဝန်းကျင်မှာမကောင်းတဲ့လူတွေကိုစိတ်သက်သာတဲ့လူတွေအများကြီးပဲအဲ့လိုမျိုးမဟုတ်ဘူးအဲ့ဒါစာတန်လူတွေစိတ်သက်သာအောင်လုပ်တဲ့လူတွေမဖြစ်ရအောင်ကောင်းတဲ့လူတွေတက်ရှင်းသူတွေကိုစိတ်သက်သာအောင်အသက်ရှင်ပြတဲ့လူတွေဖြစ်ရအောင်အခုလူတစ်ယောက်နဲ့တစ်ယောက်စကားပြောရင်အရသာထွက်တယ်ကျွန်တော်ဒီအသင်းတော်ပထမအဆုံးရောက်တယ်ကျွန်တော်သိတဲ့လူလည်းရှိတယ်မသိတဲ့လူလည်းရှိသိတဲ့လူတွေကကျွန်တော်ကိုပြောတယ်ဆရာဒါကျမ်းစာတင်တာလဲကောင်းတယ်နားလည်အောင်ပြောနိုင်တယ်ပြီးတော့ဗာဖြစ်တယ်စာရေးတာလဲဆရာစာရေးတယ်ကောင်းတယ်တရားဟောတာလဲကောင်းတယ်ကျွန်တော်မှရှိတဲ့အရေးအချင်းထက်အဲ့လူကပို့ပြောတယ်ဆိုရင်လူတိုင်းကကြိုက်တယ်ဒါပေမဲ့အဲ့ဒါအချိုတွေပဲပြောတဲ့အတွက်ကျွန်တော်စီးကြိုတက်ပြီတတိထားခင်ဗျားကကောင်းတာကိုများများပြောတဲ့လူနဲ့တွေ့ရင်ကိုတတိပေးသူပြောတာတော့ကောင်းတယ်နားထောင်လို့လည်းကောင်းတယ်ဒါပေမဲ့မင်းစီးကြိုတက်နေပြီဆိုတာမမေ့နဲ့တချို့လူတွေကလေလိုအပ်တဲ့ပို့ချီးမွမ်းတယ်အဲ့ဒါမကောင်းဘူးယောဂဖြစ်စေနားထောင်တဲ့သူတွေကမှန်တက်လာတယ်လက်မထောင်လာတယ်ငါတကောကောလာတယ်ဖျားမကြိုက်တဲ့အသက်တာဖြစ်လာတယ်မာနထောင်လာတယ်တချို့လူတွေကအဲ့လိုမဟုတ်ဘူးနော်စကားပြောရင်ဒုတ်ထိုးအိုးပေါက်ပြောလိုက်တစ်ချက်ပဲတစ်ခွန်းပဲတစ်သက်လုံးနာတယ်ခါတယ်ဒါပေမဲ့ပြန်စဉ်းစားကြည့် तू ပြောတာငါဘဝမှာတကယ်ဖြစ်သလားဖြစ်တယ်ဆိုရင်ပြန်ပြုတ်ပြီးအဲ့အခါကတန်ဖိုးရှိတယ်ကျမ်းမာတဲ့သူအားလုံးကအခါဆေးတောက်လာတယ်ခါလာတယ်ပဲအခုကျွန်တော်တို့စီးကြိုတွေအများကြီးဖြစ်တာအချိုတွေအများကြီးစားလို့ဆရာဝန်တယောက်ကကျွန်တော်ပြောတယ်ကြာတော်နဲ့အသက်လည်းကြီးလာပြီတဲ့ကြိုက်တာတွေမစားနဲ့မကြိုက်တာတွေစားတယ်ဓာတ်ကခန္ဓာကိုယ်ရဲ့ဓာတ်ကချို့တဲ့အခုကျွန်တော်တို့ကြက်ဟင်္ကားသီးဆိုမစားဘဲနဲ့ဘိုက်ပြည့်ခြင်းခါလာမကြိုက်ဘူးဝတ်သားဆိုရင်စားတာဘိုက်ပြည့်နေပြီရှာမရက်ချင်ဘူးကျွန်တော်ခန္ဓာကိုယ်ထဲမှာမမျှတတဲ့ဓာတ်တွေဖြစ်တဲ့အတွက်ကြိုက်တာတွေမစားတော့နဲ့အသက်ကြီးလာမကြိုက်တာတွေပြန်စားအဲ့ဒါဆိုကျမ်းမာတဲ့ခန္ဓာကိုယ်ဖြစ်ဒါဆရာဝန်တယောက်ရဲ့ကောက်ချက်ပေါ့ကျွန်တော်တို့ဟာလူတယောက်နဲ့တယောက်ပေါင်းရင်အရသာထွက်တယ်အဲ့အရသာဟာဘာဖြစ်လဲကောင်းတဲ့အရသာဖြစ်ရတန့်ရှင်းသူတွေရဲ့နှလုံးသားကိုတက်တာတချို့ကအဲ့နှလုံးသားပင်ပန်းတယ်ပင်ပန်းအောင်စကားတစ်ခုပြောတာနဲ့ပင်ပန်းတာပဲဥပမာလက်ဖိတ်ဆိုင်ထိုင်နေဖရာတရားစကားပြောနေတယ်လူတယောက်ကဝင်လာတယ်ရုပ်ရှင်မင်းသားမင်းသမီးအကြောင်းပြောတယ်စီးပွားရေးအကြောင်းပြောတယ်အဲ့စကားတွေအကုန်လုံးတရားစကားတွေအကုန်လုံးပြက်တာသူပြောနေတာကိုပြန်နားထောင်ရတယ်အခုနဖရာအကြောင်းတရားအကြောင်းဆွေးနေတာအကုန်ပြက်တာတချို့စကားတွေကဝိုင်းကိုပြက်စီဥပမာကျွန်တော်က10တန်းမအောင်အကြောင်းမျိုးမျိုးကြောင့်ရန်ကုန်တက္ကသိုလ်ရဲ့အဓိပတိလမ်းမှာအေးရန်ကန်ဆောင်ကဘူးသီးကျော်ကတိတ်ကောင်းတာပဲအားလုံးကတက္ကသိုလ်အောင်ပြီးသားကျွန်တော်တယောက်ပဲတက္ကသိုလ်အကြောင်းမျိုးကြောင့်မအောင်10တန်းမအောင်ဘူးပေါ့သူတို့ပြောတာမှန်တယ်ဒီမှာရင်ဘတ်ထဲမှာနာနေရပြီဟာတက္ကသိုလ်မှာမရောက်ဘူးလားတခါတည်းကိုပြောတဲ့စကားကမှန်တယ်ကိုယ့်ဘက်မှာသူများကိုနာကျင်စီတယ်ကျွန်တော်ငယ်တော့ TV ကြံချောင်းလေဒီညတော့ကြံအောင်ကောင်းလိုက်တာဂျူမုံကောင်းလိုက်တာ TV မရှိတဲ့မိသားစုကအဲ့ဝိုင်းထဲမှာပါရင်ဝမ်းနေပြီပေါ့ကိုယ့်ဘက်ကတော့မှန်တယ်သူများဘက်ကစိတ်ပင်ပန်းစီတဲ့သူရှိတာအဲ့လိုမျိုးခံရဘူးလားမခံရဘူးဆိုမင်းကပြောတဲ့သူပဲဖြစ်ပဲလူတိုင်းကခံရဘူးတယ်အဲ့ဒါဆိုအမြဲတမ်းအမှတ်ရအဲ့ဒါမပြောပါနဲ့ကျွန်တော်တို့မိသားစုအကြောင်းပဲပြောကြရလူများအကြောင်းမပြောတော့
ကျွန်တော်မိန်းမနဲ့ကျွန်တော်အိမ်အောင်ကြခါကကျွန်တော်အိမ်ငှားနေရကျွန်တော်မိန်းမလစာ6000ကျွန်တော်က3000အိမ်သားက6000ဒီ3000နဲ့ပဲတလားကြော်ဖြတ်ရမိန်းမဈေးသွားတာနည်းနည်းစိတ်ပင်ပန်းတာဘာဖြစ်လို့လဲသူ့ယောက်ျားအလူငွေအများကြီးမရဘူးအခုတော့နည်းနည်းရလာတော့စာအုပ်တွေပါရောင်းရလို့လေဖိုးတော့ဆိုဆရာပေါက်စကျန်းစာကြောင်တက်ကစားသူကအများကြီးမရဘူးသူ့ယောက်ျားပေးတဲ့ပတ်စံကလည်းဈေးဘိုးကကာဗာမဖြစ်ဘူးသူတခါပြောတယ်ငါဈေးသွားရတယ်တိုက်ပွဲတစ်ခုတက်ရတယ်လို့ရှိတဲ့ပတ်စံနဲ့ဝယ်ချရပါအမှုနေမဖြစ်ဘူးဒီတစ်ခါလောက်ဈေးသွားကြည့်သွားမယ်ဒါဆိုငါတို့ဈေးမသွားခင်ပတ်စံကုန်တက်တာအောင်မဟုတ်ရင်ကမဝယ်စားဘူးဈေးမှာထမင်းကြုံနဲ့ထမင်းစားရထမင်းကြမ်းလေးနဲ့စားပြီးတော့ထွက်တဲ့အခါမှာကျွန်တော်သွားမယ်လို့ तू ကလည်းစိတ်မချနေကတခါမှဈေးမသွားဘူးဆိုတော့ငါလိုက်ရပြီကဲလိုက်ချင်လဲလိုက်ရှင်းနာရောက်ကျွန်တော်ထွက်လမ်းလူတွေကဈေးရပြန်လာပြီလေကျွန်တော်တို့ကဘိုက်ဖြစ်ပြီးမှသွားတယ်ဆိုတော့ကျွန်တော်နှုတ်ဆက်မင်းတို့ဘယ်ပြန်လာလဲဆရာဈေးရပြန်လာတယ်ဈေးရပြန်လာကျွန်တော်ထပ်ပြီးဘာအသားငါးတွေပေါ်တယ်အဲ့မိမကကျွန်တော်ပြောဆရာရဲ့မြန်မာပြည်မှာတက်ပြီးတော့ပြန်ကြတာဆိုလို့လိန်ရင်ပြန်ပဲရှိတယ်ကုံစင်းလုံးနေရာတော့တက်မှာပဲအဲ့ချိန်မှာကျွန်တော်မိမကျွန်တော်ရှုနေရာတင်းဦးဆရာဖြစ်ရှာရှိရေဘာဖြစ်လို့လဲဈေးရပြန်လာပြီးသားဆိုလုံလောက်ပြီးဘာအသားငါးကြီးပေါ်တယ်နေသွားပြီးတော့သူပြောတဲ့စကားမင်းကောတူတူနဲ့သူလည်းမျက်နှာပြက်တယ်ငါတို့အမေတွေအားတဲ့နေ့တိုင်းဈေးသွားရင်စက်သားခွက်သားဘာဖြစ်လဲအမဲသားနေ့တိုင်းဝယ်ရတာမဟုတ်ဘူးတခါတည်းငါပြီးတို့စရာနဲ့ကုတ်ချောင်းပြန်လာတဲ့အချိန်မှာနေသွားပြီးတော့သူအသက်ရှူချက်ပြီးပြီကျွန်တော်လည်းပြန်ပြောတယ်ငါပထမဦးဆုံးဈေးသွားဝယ်တော့ငါအိတ်ထဲကပတ်စံတယ်တွက်ချက်တာဘယ်ဈေးဝယ်ရင်ဘယ်လိုရမလဲဘယ်ဈေးတွေကဈေးကြရင်ငါဈေးချူတာဝယ်မယ်ငါအုံနောက်ကတွက်ချက်တာအဲ့ဒါနေ့အပိုင်းနေ့စကားတခွန်းอ่ะအိမ်ရှင်မကိုခက်ခဲစီစိတ်ကိုပင်ပန်းစီကိုယ့်ဘက်ကတော့မှန်နေတယ်နော်သူ့ဘက်ကဒုက္ခရောက်နေတာကိုကမသိအဲ့လိုမျိုးစကားတခွန်းဟာလူတစ်ပါးကိုအသက်ရှူကျက်စီလူတစ်ပါးကိုပင်ပန်းစီတော့တငယ်ချင်းတွေခီးတစ်ခုသွားတယ်ဖုန်းလာကျွန်တော်ဖုန်းမဟုတ်တငယ်ချင်းဖုန်းတော့မိကင်လိုက်တယ်ဆရာတဲ့အဲ့နာမည်ပေါ်တယ်သူဟာဘာဖြစ်လဲကျွန်တော်စိတ်ကိုပင်ပန်းအောင်လုပ်တဲ့သူဖြစ်တဲ့အတွက်ကျွန်တော်မကင်တော့ဘူးကျွန်တော်တငယ်ချင်းတွေချို့ပါရှိတယ်ဟာပင်ပန်းအောင်စကားပြောတယ်ဒါကြောင့်ကျွန်တော်တို့အားလို့တန့်ရှင်းသူတွေရဲ့နှလုံးသားကိုတက်တာအောင်လုပ်တဲ့ဖြစ်တယ်မို့လှတယ်အဓိကတရုပ်ဆောင်3ယောက်မှာအဓိက point ရှိတယ်ရှင်ဘောလူကတော့မေတ္တာအားဖြစ်တာတင့်ကိုတောင်းတယ်ဩနေသိန်ကတော့အသုံးဝင်တော်ဖိလမောကတော့တန့်ရှင်းသူတွေရဲ့နှလုံးသားကိုတက်တာစီနှလုံးသားကိုတက်တာတိတ်အရေးကြီးတယ်နော်အခုနှလုံးသားဝန်ထုတ်နေပင်ပန်းနေ information တွေကအနိဋ္ဌာကိုမြင်ကွင်းနေပြီကျွန်တော်နှလုံးသားကိုရိုက်ခတ်တယ်ကျွန်တော်ယူရီးယားတငယ်ချင်းဆရာမပြောမင်းတို့နိုင်ငံဟာတဲ့ရှောက်ကူထဲကမထွက်သေးကျွန်တော်ဒေါသထွက်တော့ဘာဖြစ်လို့မင်းအဲ့လိုပြောတာလဲကဘာပေါ်မှာတဲ့စစ်ဖြစ်တဲ့နိုင်ငံတွေအများကြီးပူတင်ရုရှားကယူကရိန်းကိုဖြစ်တာအစ္စရေးကအာရပ်ကိုဖြစ်တာဟစ်တလာကဂျာမန်ကဂျူးတွေကိုတတ်တာမင်းတို့နိုင်ငံကကိုယ်နိုင်ငံသားအချင်းချင်းကိုတတ်ပြီးတော့တဲ့ချယ်ဆီကမ္ဘာချန်ပီယံရတယ်လို့အောင်ပွဲခံတယ်ဒီနိုင်ငံသားအချင်းချင်းပဲအနီရှုံးတာမဟုတ်အစိမ်းရှုံးတာမဟုတ်အားလုံးရှုံးတာဒါကိုလက်ခုပ်တီးနေတယ်အဲ့ဒါကြောက်ကူကလူတွေရဲ့စား
နိုင်ငံသားအချင်းချင်းကတည်နေတာကိုဝမ်းသာနေတယ်ဝမ်းနည်းနေတယ်ဆိုတာကြောက်ကူတွေကလူသားတွေရဲ့စားသူပြောတော့လေကျွန်တော်ငင်းလို့မရဘူးဝမ်းနည်းစရာဘယ်တော့ကောင်းလဲကမ္ဘာပေါ်မှာစစ်ဖြစ်တာကိုယ်နိုင်ငံနဲ့တခြားနိုင်ငံကိုယ်လူမျိုးနဲ့တခြားလူအခုကျွန်တော်တို့နိုင်ငံသားအချင်းချင်းကြောက်ကူတွေရဲ့လူသားတွေရဲ့မကောင်းတဲ့စိတ်ဓာတ်ကျွန်တော်မျက်ဝါးထင်နေနေ့တိုင်းတွေ့ရတယ်ပြင်ပန်းရတယ်အဲ့အထဲမှာတန့်ရှင်းသူတွေရဲ့နှလုံးသားကိုတက်တာအောင်ကျွန်တော်အသက်ရှင်အောင်အာနာရှင်နှလုံးသားကိုတက်တာအောင်လုပ်တဲ့ဘယ်တော့မှမကောင်းတဲ့သူတွေရဲ့နှလုံးသားကိုတက်တာအောင်လုပ်တဲ့ဘယ်တော့မှမဖြစ်ပါစေနဲ့ကဲဆက်သွားကြည့်ရအောင်ဖိလမုန်ရဲ့အားနည်းချက်သူ့ရဲ့အားနည်းချက်ကျွန်တော်ပြောချင်သူကတထေးဖြစ်တယ်သူ့အိမ်မှာဘုရားရှိခိုးတဲ့နေရာဖြစ်တယ်ရှင်ဘောလူရဲ့လှုပ်ဖော်ဆောင်ပဲဖြစ်တယ်ရှင်ဘောလူကသူ့ကိုဘယ်လောက်တောင်ပြောလဲဆိုငါညီလို့ပြောတယ်ကောင်းတာတွေကြီးပဲဒါပေမဲ့ဒီစာဆောင်ဖြစ်လာတဲ့အဓိကတရုပ်ဆောင်ပါဖြစ်တယ်မို့ဘာကြောင့်လဲဆိုသူ့အိမ်ကကျွန်းအောနေသိကျမ်းစာတင်ပြီးရင်တရားပွဲပြီးကျွေးမွေးအခမ်းရမင်းကကျွန်းအောနေသိကရှင်ဘောလူတရားဟောတာကိုတစုံတစနားထောင်တာသူ့စိတ်ကိုတိုးချိတဲ့အတွက် तू ကဝတ်ပြုကိုးကွယ်ခြင်းမှာလာတယ်အဲ့ချိန်မှာဖြစ်တယ်မဟုတ်လူရှေ့မှာကျိန်းတာဆူတာမောင်းတာဟောက်တာလှုပ်လိုက်တဲ့အတွက်စိတ်နာပြီးတော့အဲ့ကျွန်းကသူ့သခင်အိမ်ကပစ္စည်းကိုခိုးပြီးတော့ထောင်ကြရတာအဓိကတရေခံဒီစာဆောင်ဖြစ်ပေါ်လာတဲ့အဓိကတရုပ်ဆောင်ကဖြစ်တယ်ဒီနေ့ line ပေါ်မှာကျွန်တော်တို့ ਨੇ ဝေးဝေးပဲသိတယ်အနိကမပေါင်းဘူးဆရာကြီးတချို့တော့အားလုံးမဟုတ်ဘူး line ပေါ်မှာဒေါင်းနဲ့တူတယ်လှနေအောင်ဒေါင်းတွေ့ဘူးလားလှနေအောင်တရုပ်ဆောင်ပြတယ်ဒါပေမဲ့သူတို့ရဲ့အိမ်မှာသူတို့ရဲ့အတွင်းမှာသူတို့ရဲ့နှိပ်ကြတဲ့ driver တွေအိမ်ဖော်တွေကိုခြေတော်တင်ဒါမြန်မာပြည်မှာတကယ်ကိုရှိတယ်တချို့ဆရာကြီးကအဝေးကကြည့်သိလားဖြစ်လို့မဟုတ်ဘူးလေပတ်စံလည်းရှိတယ်ပတ်စံရှိတဲ့သူရဲ့စကားပို့အောင်တယ်ဘာကြောင့်လဲဆိုတော့ပတ်စံဆိုတာဒုတိယဖရာသူ့ကြုံကိုသူနင်းလိုက်တဲ့အမားတစ်ခုဟာဒီစာဆောင်ကိုဖြစ်ပေါ်စေဒါသူ့ရဲ့အားနည်းချက်မြန်မာပြည်မှာနာမည်ကြီးတဲ့ဆရာအချို့တော့အားလုံးမဟုတ်အဝေးမှာတော့လှတယ်ဒေါင်းလိုပဲကလိုက်သူ့အတွင်းထဲကအနီးကပ်လူတွေကသူ့နာကျင်အောင်ဆူးတွေလုပ်တဲ့အတွက်အခု line ပေါ်မှာတစ်ချိန်တော့သူ့တပည့်က line ပေါ်မှာသူ့ဆရာကိုအာခံပြီးကျွန်တော်ကတော့ line ပေါ်မှာပြောနေတဲ့ကိစ္စအားလုံးဟာဖျားရှုံချစရာတတိရှိရင်သူ့နဲ့ပဲသွားရှင်းပါ line ပေါ်မှာတက်ပြီးတော့ပြောတာဗုဒ္ဓဘာသာနိုင်ငံမှာခရစ်ယာန်လူနည်းစုဆက်เสียကောင်းတယ်ဆိုတာကိုကျွန်တော်ခံစားရတယ်ဒါပေမဲ့ကျွန်တော်တို့အားလုံးနာမည်ကြီးတဲ့လူတွေဥဆောင်တဲ့လူတွေဖြစ်လာရင်ဖိလမုန်ကဲ့သို့အမှားမကျူးလွန်ပြီးပါစေကဲကျွန်တော်ဒီနေ့နှစ်သစ်မှာနောက်ဆုံးသော2026ခုနှစ်နေ့ရောက် report တင်ကောင်းတဲ့ result ဂုဏ်ထူးအနည်းဆုံးတော့အောင်မဲ့ရဖို့မော်ရှင်နဲ့တက်လာတဲ့အလူတွေမဖြစ်ဘူးနံပါတ်1ဖရာသခင်နဲ့အတူသွားတဲ့ဖရာနံပါတ်2နှုတ်ကပတ်တော်အတိုင်းအသက်ရှင်တဲ့သူဖြစ်အောင်အဲ့ဒါမှကျွန်တော်တို့နှစ်သက်မှာကောင်းကြီးမင်္ဂလာအသက်ရကဲဒီစာဆောင်မှာကျမ်းစာရဲ့စာဆောင်တစ်ခုကိုဒီနေ့လေ့လာတယ်ဘယ်စာဆောင်လဲဖိလမုန်မှာတရုတ်ဆောင်3ခုရှိတယ်3ယောက်ရှိတယ်တရုတ်ဆောင်တွေမှာအားနည်းချက်အားသာချက်ရှိတယ်ရှင်ဘောလူကလွယ်လို့ဒီနေရာမှာအဓိကအကယ်ဒမီတရုတ်ဆောင်3ယောက်ရဲ့အဓိက point ပြန်ပြောကြည့်အောင်ကဲရှင်ဘောလူရဲ့အဓိကတရုတ်ဆောင်တာဘာလဲရှင်ဘောလူတရုတ်ဆောင်ပြတာဘာလဲမေတ္တာအားဖြင့်သာ
တင့်ကိုတောင်းမှန်ဒါကသူတော်စင်တွေပဲလုပ်တဲ့အလုပ်မှားရင်တောင်းမှန်ပါလူပိသားတယ်မှားပြီးတော့မတောင်းမှန်ရင်လူယုတ်မှာဖြစ်တယ်မှားပဲနဲ့တောင်းမှန်ရင်သူတော်စင်ဖြစ်တယ်ကျွန်တော်အားလုံးလူယုတ်မှာစရင်ထဲမှာတယောက်မှမပါဘူးအားလုံးသဘောတူလားမှားရင်တောင်းမှန်တဲ့လူပိသားတဲ့စရင်ထဲမှာပါနေတယ်တဆင့်တိုးရအောင်ဒီချမ်းသာတင်ပြီးသူတော်စင်ဖြစ်အောင်သူများကြည်ညိုလေးစားအောင်မှားပဲနဲ့မေတ္တာအဖြစ်ဒူးထောက်တဲ့ခေါင်းငုပ်တဲ့တောင်းမှန်တဲ့အကျင့်ကိုဘဝတစ်လျှောက်လုံးကျင့်သုံးရအောင်ဒုတိယဩနိတေရဲ့တရုပ်ဆောင်မှုကဘာလဲအသုံးဝင်တော်သူအသင်းတော်ဘောင်ဝင်ပြီးတာနဲ့လူတစ်ယောက်ကအသုံးဝင်တော်သူဖြစ်ရတိတ်လာတယ်ဒီစကားတူတူလေးပဲ तू ကထောင်ထွက်အတိတ်မှာအမားကြီးအများကြီးကျွန်းခဲ့တယ်သူများရဲ့ဇတွေးခွက်ထဲမှာကျွန်းလည်းဖြစ်နေပြန်တယ်ပြောလို့လည်းပိုကောင်းတယ်ဒါပေမဲ့ तू ပြောင်းနေတယ်အသင်းတော်ဘောင်ဝင်ုံနဲ့မဟုတ်ဘူးနော်သူ့ရဲ့ like ကအသုံးဝင်တော်သူနှုတ်ကပတ်တော်တိုင်းလိုက်လျှောက်တဲ့ဖြစ်ရအောင်တတရဖြစ်တယ်ဘုံတန်ရှင်းသူတွေရဲ့နှလုံးသားကိုတက်တာစေတဲ့ကဲတရုပ်ဆောင်၃ယောက်တွေ့ရပြီဒီစာဆောင်ကခန်းကြီး1အငယ်1ကနေ25ဒီညမှာကျွန်တော်ပြီးအောင်ဖတ်တာမလို့ချင်းနိုင်ဝက်လောက်9ခါလောက်ဖတ်ကြည့်အောင်တရုပ်ဆောင်ရဲ့တရုပ်ဆောင်မှုဇက်ရုပ်တွေလှုပ်နေတာကိုရုပ်ရှင်ကြည့်တယ်လို့ကျွန်တော်ပေါ်တက်လုံးမမေ့အောင်ပူပူနွေးနွေးခေါင်းထဲမှာရင်ဘက်ထဲမှာရောက်နေတဲ့ဥစ္စာကိုနိုင်ဝက်လောက်ဒီည9ခါလောက်ဖတ်ရအောင်ဖြည်းဖြည်းဖတ်ရအောင်တရုပ်ဆောင်ရဲ့ attitude ကိုစိတ်နေသဘောထားတယ်ပေါ်လွင်အောင်ဖိလက်မုံဘသူတရားဟောဒီဘောင်ထဲမှာလွတ်ပြီးဆိုရင်အဲ့ဆရာကပါယုံနဲ့တုတ်တယ်အညာမခံရအောင်ကဲကျွန်တော်မေးခွန်းတစ်ခုမေးတော့မယ်ခမည်းတော်ဘယ်တရုပ်ဆောင်ဖြစ်ချင်လဲရှိတ်စပီယာတော့လောကတရုပ်ဆောင်ပါလူတိုင်းကဇက်ရုပ်ပဲတရုပ်ဆောင်နေရတယ်ဘယ်တရုပ်ဆောင်ဖြစ်ချင်လဲဖြစ်ချင်တာကိုပြောတာနော်အခုကျွန်တော်ရှင်းပြတဲ့တရုပ်ဆောင်၃ယောက်ရှိတယ်ရှင်ဘောလူဩနေသိဖြစ်တယ်ပေါ့ကိုယ့်ကိုစဉ်းစားကြည့်အောင်9မိနစ်လောက်ဘယ်တရုပ်ဆောင်ဖြစ်ချင်တာဖြစ်နေတာကိုပြောတာမဟုတ်နော်ကိုဖြစ်ချင်တဲ့တရုပ်ဆောင်ကဘယ်တရုပ်ဆောင်ဒီနေရာမှာကျွန်တော်မေးခွန်းမေးပြီးရင်ရှင်ဘောလူဖြစ်ချင်တယ်ဩနေသိလည်းလက်မထောင်နဲ့ဖိလမုံလည်းမထောင်နဲ့တခုလည်းဆောင်ရပါအားလုံးတရုပ်ဆောင်ဖြစ်ချင်လို့မရဘူးကိုယ်ဇက်ရုပ်ကလောကဇက်ခုံမှာကိုတရုပ်ဆောင်ကိုယ့်ရဲ့ hero ကဘယ်သူဖြစ်တယ်ကဲဒီမှာကျမ်းစာလာတင်တဲ့သူတွေအကုန်လုံးတိုင်းပေါ်မှာလည်းကိုယ့်အကူဖြစ်ချင်တဲ့သူတွေလက်မြောက်ပေါ့၃ယောက်လုံးတော့လက်မမြောက်ရဘူးတစ်ယောက်ပဲကျွေးရကျွန်တော်ပြောတဲ့မိကိုနားလည်လားကဲနားလည်တယ်ဆိုကဲအဓိကမိရှင်ဘောလူဖြစ်ချင်တဲ့သူတွေကိုရှိတဲ့နေရာမှာလက်မြောက်ကြည့်အောင်ရှင်ဘောလူနော်ရှင်ဘောလူဖြစ်ချင်တဲ့သူတွေโอเคရပြီကျေးဇူးတင်တယ်ကဲဖြစ်ချင်ယုံနဲ့မရဘူးဘွာရှင်ဘောလူဖြစ်ချင်ယုံနဲ့ခင်ဗျားတို့ဖြစ်ချင်တယ်လို့ပြောရင်ဒီမှာရှင်ဘောလူဘာကြီးလောက်ထားတယ်အဲ့ဒါကိုလက်တွေ့လိုက်လျှောက်အောင်ဟာဖြစ်တော့ဖြစ်ချင်တယ်ဒါပေမဲ့တကယ်နေ့စဉ်အသက်တာမှာမဖြစ်မနေထမင်းစားသလိုမလုံမနေနေ့တိုင်းလုပ်ရမှာဘာလုပ်လဲနံပါတ်1အားပေးဟုတ်လားအားပေးတဲ့နေရာဒေသအဖြစ်ဖြစ်တော့မဟုတ်ဘူးခမည်းဟာရှင်ဘောလူဖြစ်ချင်တယ်သူကိုမိသားစုကိုဇနီးတယ်ကိုခင်မွန်းတယ်ကိုမိဘကိုသားသမီးကိုအားပေးတဲ့သူဖြစ်ရအောင်အားပေးတဲ့သူမဟုတ်ဘဲနဲ့သူများအားပေးတာကိုလက်ခံတဲ့သူဖြစ်ရင်ဘယ်တော့မှရှင်ဘောလူမဖြစ်ဘူးနံပါတ်2ရှင်ဘောလူဖြစ်ချင်တဲ့အခုကလက်မြောက်တဲ့သူတွေနံပါတ်2အရာရာမှာအစင်ကျေးဇူးတော်ချီးမွမ်းရအောင်ချီးမွမ်းစရာမကောင်းဘူးကျွန်တော်တို့မြန်မာပြည်ချီးမွမ်းစရာမကောင်းဒါပေမဲ့ကျွန်တော်တို့လုပ်ရမှာကျေးဇူးတော်ကိုဘယ်လိုချီးမွမ်းရမလဲအစင်ချီးမွမ်းရအောင်နံပါတ်3အခြားသူတွေအတွက်ဆုတောင်းပေးရအောင်အဲ့3ချက်မလုပ်ဘဲနဲ့တော့ဝိညာဉ်တွေကိုသိမ့်ပိုက်နိုင်တဲ့သူဘယ်တော့မှမဖြစ်ဘူးအဲ့3ချက်ကိုသူ့ရဲ့ကောင်းတဲ့ပုံသက်တွေကိုထောင်ထဲကအကျဉ်းသားဩနေတယ်ကတွေ့ပြီးတော့ပြောင်းနေတာ
ဒါမှရှင်ဘောလူဖြစ်ချင်တဲ့သူတွေအချက်ဘယ်နှချက်လောက်ရမလဲ၃ချက်နံပါတ်1ပါလဲအားပေးရဒီနေ့ကစပြီးတည်တဲ့အထိကိုကသူတစ်ပါးကိုအားပေးတဲ့သူဖြစ်အောင်ကိုယ်နှလုံးသားကိုယ်အသက်တာကိုပြင်ဆင်ရအောင်နံပါတ်2ကဘာကြီးတစ်ချမ်းပြတ်နေပါစေအရာရာမှာကျေးဇူးတော်ကိုအစင်တော့ချီးမွမ်းတာမပြောဘူးနော်ကျမ်းစာကအမြဲလောက်ခိုင်းတာအစင်ဆိုတာနံပါတ်3ဆုတောင်းပေးရအောင်ကိုယ့်အတွက်ဆုမတောင်းပေးနဲ့သူများအတွက်ဆုတောင်းပေးသူများအစင်ပြေမှာကိုယ်အစင်ပြေမှာအခုကကျွန်တော်တို့ဆုတောင်းတာကိုယ့်အတွက်အရင်ဆုတောင်းတယ်ကဘာကြီးပါပဲဖြစ်ဖြစ်အပြည့်အလူအစင်မပြေကိုယ်လည်းအစင်မပြေဘူးအများအတွက်ဆုတောင်းပေးအဲ့ဒါဆိုရင်မင်းဘဝထဲမှာခက်ခဲနေပြီမဲ့လှပတဲ့ပလဲဆိုတာထွက်လာတယ်လှပတဲ့ဝိညာဉ်တွေကိုသိမ့်ပိုက်နိုင်တဲ့သူဖြစ်တယ်ဒါပထမဇာတ်ရုပ်ကဲဒုတိယဩနေသိဖြစ်ခြင်းတဲ့သူဩနေသိရှင်ဘောလူလည်းထောင်ဩနေသိလည်းထောင်လို့မရအောင်နော်ဩနေသိဖြစ်ခြင်းတဲ့သူကဲအန်တီတယောက်ပဲရှိတယ်မြင့်မြင့်ထောင်လေဩနေသိဖြစ်ခြင်းတဲ့အသုံးဝင်တော့ तू ကတစ်ခွက်ပဲနော်တစ်ချက်ပဲဒါပေမဲ့သိလာတယ်တစ်ချက်ပဲအသုံးဝင်တဲ့သူဖြစ်ချင်နှုတ်ကပတ်တော်ကိုနေ့စဉ်လက်တွေ့လိုက်လျှောက်ကျင့်တော့အဲ့တခုကဘယ်လိုဘာမှလုပ်လို့မရဘူးနှုတ်ကပတ်တော်ကိုမလိုက်လျှောက်ဘဲနဲ့တော့အောနေသိမ်ဘဝဘယ်သူမှမရအခုနလက်မြောက်တဲ့သူတွေအားလုံးဒီနေ့ကစပြီးဖျားချမှတ်ထားတဲ့ original meaning ကိုပြောတာနော်လိုက်လျှောက်ရအောင်လိုက်လျှောက်တဲ့သူပဲတပည့်အစ်စ်ဖြစ်တယ်ယောဟန်ခန်းကြီး8အငယ်31ယေရှုကတဲ့သင်တို့ဒီငါ့ဒေသနာ၌တည်ရင်ငါတပည့်အစ်စ်ဖြစ်တယ်ကဲတတရအဓိကတရုပ်ဆောင်ဖိလမုန်ကဲဖိလမုန်ဖြစ်ခြင်းနဲ့ကဲမထောင်တဲ့သူတွေလည်းရှိတယ်မင်းတို့ကဘာဖြစ်ခြင်းလဲဘာမဖြစ်ခြင်းအားလုံးမထောင်ဘူးလေကျမ်းစာသင်တာတရုပ်ဆောင်၃ယောက်ပဲရှိတယ်နောက်တရုပ်ဆောင်မရှိဘူးကဲဖိလမုန်ဖြစ်ခြင်းတဲ့သူကတထေးနဲ့သာသနာပြုတာဟုတ်လားဒါဆိုရင်ခင်ဗျားတို့လက်ထောင်တဲ့သူတွေအကုန်လုံးပေါ့တကယ်ဖျားအလုပ်ကိုရွရွချွန်ချွန်ဘာဖြစ်လဲရိုးသားစွာလှုပ်ဆောင်တဲ့သူတွေရဲ့လုပ်ငန်းတိုင်းမှာခင်ဗျားလှုပ်ဖို့ဆောင်ဖက်ဖြစ်အောင်ပံ့ပိုးကူကြအတုအယောင်ဆရာတွေကိုသွားပြီးတော့အလူငွေမပေးနဲ့အစိတ်ပင်ရေလောင်းတာပဲတကယ်ဖျားကိုချစ်ပြီးတော့လှုပ်ဆောင်တဲ့နာမည်ကြီးသည်ဖြစ်စေမကြီးသည်ဖြစ်စေခမည်းပိုင်ဆိုင်တဲ့ရုပ်ဝတ္ထုဖြစ်စီကိုလှူဒန်းရအောင်နောက်တစ်ခုကတော့စကားပြောရင်စင်ကြယ်ပါကိုယ်နှုတ်စကားကနှလုံးသားကိုပင်ပန်းစေတတ်တယ်တန့်ရှင်းသူတွေရဲ့နှလုံးသားကိုတက်တာအောင်လုပ်တဲ့သူဖြစ်ရအောင်သူ့ရဲ့အားနည်းချက်တစ်ခုရှိတယ်ခမည်းအမှုတော်ဆောင်ဖြစ်လို့ဖိလမုန်ကြွေးရင်ခမည်းဟာတတိထားပါတောင်းမဖြစ်ပါစေနောက်ကတော့ဖင်ဟောင်းလောင်းမလုပ်ပါနဲ့တတိထားပါအမှုတော်ဆောင်ကြီးရဲ့အတွင်းစီးမှာတော့သူ့လိုပဲကျူးလွန်ခဲ့တယ်ဒါဖြစ်ချင်တဲ့တရုပ်ဆောင်နော်ဖိလမုန်ဖြစ်ချင်တယ်ရှင်ဘောလူဖြစ်ချင်တယ်အောနိသိမ်ဖြစ်ချင်ကဲနောက်မေးခွန်းတစ်ခုထပ်မေးရအောင်ခင်ဗျားဖြစ်နေတဲ့တရုပ်ဆောင်ဟာဘယ်တရုပ်ဆောင်လဲအခုနဖြစ်ချင်တာကိုပြောတာနော်အခုကနေတဲ့ဇက်ရုပ်ကဇက်ခုံပေါ်မှာလူတိုင်းဟာတရုပ်ဆောင်နေရခမည်းဖြစ်နေတဲ့တရုပ်ဆောင်ကဘယ်လိုလဲဒီထဲမှာမပါသေးဘူးလားဒါဆိုရင်တရုပ်ဆရာကြီးရဲ့တပည့်လူဖြစ်နေတာနောင်တမရတဲ့လူဆိုးလက်ဝက်ကတ်တိုင်းကဲကျွန်တော်တို့အားလုံးမေးကြမေးကောရေးရအောင်7မိနစ်လောက်နောက်ခေါင်းစဉ်တစ်ခုတစ်ချိန်ပြန်ရေးရအောင်အခုကတော့တက်တစ်ပဲတော့နောက်တစ်ချိန်နောက်တစ်ခေါင်းစဉ်ပါမသွားခင်ခင်ဗျားတို့ဒီနေ့ဖိလမုန်ဩဝါဒစာမှာတစ်ခန်းပဲရှိတယ်တရုပ်ဆောင်၃ယောက်တရုပ်ဆောင်အဲ့တရုပ်ဆောင်တွေရဲ့ဇက်ရုပ်တွေရုပ်ရှင်ကြည့်တယ်လို့ပဲပေါ်လာတယ်ဟုတ်လားပေါ်လာတယ်အဲ့တရုပ်ဆောင်ပြပြောတဲ့အရာကိုခင်ဗျားတို့နားမလဲတာမေးချင်တဲ့မေးခွန်းရှိရင်မေးဖို့အချိန်ပေးပါ
ဟုတ်ကဲ့ပါဟုတ်ပါတယ်ဆရာကျေးဇူးတင်ပါတယ်ရှင်ပေါလုရဲ့လိုက်တစ်ခုလုံးကိုကျွန်တော်တို့လေ့လာနေတာမဟုတ်ဘူးဒီစာဆောင်တစ်ခုမှာသူတရုပ်ဆောင်ပြတာသူ့ရဲ့ like ကဆရာပြောသလိုအများကြီးရှိတယ်သူ့ရဲ့အဓိက main ဟာတော့တဲ့ဖိလိပ္ပိ4:73ငါ့ကိုခွန်အားနှင့်ပြည့်စုံတော်ခရစ်တော်အားဖြင့်ခတ်သိမ်းသောအမှုကိုငါတတ်နိုင်သူ့ရဲ့ဆောင်ဖို့ပဲငါသေရင်အသက်ရှင်ပို့အကျိုးရှိသေရင်ကတာ၍အကျိုးရှိသူ့ရဲ့ဘဝတစ်ခုလုံးကပြောင်းလဲပြီးတဲ့နောက်ပိုင်းမှာသာသနာကိုပြန့်ဖို့ကဘာပေါ်မှာလေခရစ်တော်သာသနာကိုအပြန့်ဆုံးလှုပ်ဆောင်တဲ့သူဟာရှင်ပေါလုဖြစ်ကဘာခေါင်းဆောင်ကြီးလူတွေရဲ့နှလုံးသားကိုလွှမ်းမိုးတဲ့အဖွဲ့တစ်ဖွဲ့ကစရင်ထုတ်ပြန်သခင်ယေရှုကိုထိတ်မှမထားဘူးသခင်ယေရှုရဲ့ထိတ်မှာဘယ်သူရောက်လဲရှင်ပေါလုရောက်တယ်ဟာဘာဖြစ်လို့လဲသူ့ဆရာကိုဂျီးဇက်ကိုဘာလို့ထိတ်ဆုံးမထားလဲသူ့အဖွဲ့ကသာသနာကိုပိုပြတ်အောင်လုပ်တဲ့သူဟာရှင်ပေါလုဖြစ်တယ်ဂျီးဇက်ကသူ့ရဲ့တရားတွေကို foundation ပဲဖြစ်တယ်ပြတ်အောင်အများကြီးရှင်ပေါလုကဲ့သို့မလုပ်နိုင်ဒါပေမဲ့ရှင်ပေါလုဟာအခုကျွန်တော်တို့လေ့လာနေတာဖိလမုန်ရဲ့တကွက်သေးပေါ့တရုပ်ဆောင်မှုကိုလေ့လာခြင်းပဲဖြစ်တယ်ဆရာပြောသလိုပေါ့ရှင်ပေါလုရဲ့ light တစ်ခုလုံးပြောင်းလဲပြီးဓမ္မသက်လမ်းကနေစပြောင်းလဲပြီးတော့သာသနာကိုနောက်ဆုံးထွက်တဲ့အထိလုပ်တဲ့ခါတော့အခြားအရာတွေတော့သူ့ရဲ့အရေးအချင်းတွေတော့အများကြီးရှိပါတယ်သူကပညာတတ်ဖြစ်တယ်စာဆောင်တွေလည်းအများကြီးရေးနိုင်ဒါကြောင့်မို့ကျွန်တော်တို့အခုလေ့လာနေတာကတော့ဖိလမုန်တကွက်လေးကိုကွက်ပြီးလေ့လာတာအခုဆရာပြောတဲ့ဥစ္စာတော့ရှင်ပေါလုရဲ့ light တစ်ခုလုံးကိုလေ့လာရင်တော့အများကြီးရှိတယ်အဓိကဆောင်ဖို့ကတော့ငါ့ကိုခွန်အားနဲ့ပြည့်စုံတော့ခရစ်တော်အားခတ်သိမ်းသောအမှုဆိုအဲ့ခတ်သိမ်းသောအမှုကတစ်ခုနှစ်ခုသုံးခုလေးခုမဟုတ်အကုန်လုံးကငါတတ်နိုင်ယေရှုတင်ပါတယ်တခြားသူများလည်းလေးဖို့ဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်မေးမဲ့သူမရှိတော့ဘူးဆိုအားလုံးနားလည်မယ်โอเคလားအားလုံးနားလည်လားကဲနားလည်ပြီးရင်လိုက်လျှောက်ဖို့ဖြစ်တယ်ဟုတ်လားလိုက်လျှောက်တော့အိုမခေလို့မရဘူးကဲငါကျွန်တော်တို့အားလုံး10 minute break လုပ်ရအောင် break လုပ်ပြီးတော့နောက်ခေါင်းစဉ်တစ်ခုသွားရအောင်ကျွန်တော်တို့ရဲ့ခေါင်းစဉ်ကနောက်ဆုံး2026ခုနှစ်နောက်ဆုံးသောရက် report တင်ဂုဏ်ထူးထွက်အောင်ကျွန်တော်တစ်နှစ်လုံးရှောက်မဲ့ခရီးစဉ်မှာနံပါတ်1ခေါင်းစဉ်ကဘုရားသခင်နဲ့အတူသွားလာတော်သူနံပါတ်2နှုတ်ကပတ်တော်အတိုင်းလိုက်လျှောက်အသက်ရှင်တဲ့သူဖြစ်ဖို့ဖိလမုန်ကိုလေ့လာကဲနံပါတ်3နောက်ဆုံးခေါင်းစဉ်တစ်ခုကိုကျွန်တော်ပြန်တက်တဲ့အခါမှာပြန်တင်ပေးမှဖြစ်ပါတယ်ခဏ break လုပ်ရအောင်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေကျွန်တော်အားလုံးစာရွက်တွေပေါ့ပြန်တက်လာလို့ရှိရင်စာရွက်ပေါ့ဖိလမုန်စာရွက်ကျွန်တော်တယောက်တစ်ရွက်ပေးမယ်အကယ်၍များစာအုပ်ဝယ်မဲ့သူရှိရင်ဒီစာအုပ်ထဲမှာတော့ဖိလမုန်ပါတယ်ပေါ့အကယ်၍ဒီ10 minute break မှာစာအုပ်ဝယ်ခြင်းတဲ့သူရှိရင်တော့ကျွန်တော်ရှေ့မှာလာဝယ်ပေးဖို့ဖြစ်ပါတယ်ကျေးဇူးတင်ပါတယ်
Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ
ဒါတူတူလေးကလီဆော့ရှိပါပူရင်းနဲ့တော့တယ်ဒါခလာလက်တိတ်တော့ပြီလားဒါစာမရတဲ့နော်ဒါစာတယ်လည်းမမပါတော့လေလည်းပါရတဲ့ဟကိပါနော်မေမမအီဒါတိုက်ကားဒီပူဆိုဒါ clear ကထရ modern expert ကထရလာဝက်တိုင်လက်စီလာတယ်โอเคလားဟုတ်ပြီလားနော်အနေနဲ့ဝါလဲပါဒီစတဲ့သူပါမဆုတာလီတဲ့အခုနေပွဲပါလာမန်ဒေးပေါ်လာပြီးတော့ဗာလက်ချဲတဲ့ဘောကဖြစ်တယ်ဘုရားပို့မိဝေးတဲ့ဒါကလည်းကိုပါလံဘယ်နေလဲပါလာလဲနော်ကဝပါလာချာချာကတရိုက်ကဂီတာတရကလူတဲ့ကအခုလိုကြည့်လို့ကခါဝဘယ်ပါလာရလာတဲ့တဲ့ဟေတရာဆန်စီတတိုင်မထားမှာပါရနတ်မှာပါတပါတိတဲ့တရာဆန်စီရတာတိုင်တော့ဒီမိုက်ပိုင်တဲ့နော်ဒီကွာတော့ဤဆွဲကနှုတ်ချက်တာဒီဒီဒါဒီပါမတာတိုင်ပါလားအမိထွန်းရမယ်ဒီမှာပါမိတဲ့တရာစာရဒီပါလားလက်ပါရဆိုခမကမပကတူတာဝီလကမကကေတရာတဆက်တာဒါဆက်တော့ပိုလက်ကိုတရားလက်တနာလက်ပလေလားဆိုဝီဒါပကတော့မြော်တယ်ပကတော့ဒါပြီးချေအဘဘာဆက်ဒီပခီတူကပဒါကကဲလာဟုတ်မဟုတ်ကတပြေတယ်ဒါဦးဒီမလတာဟုတ်ဒီနော်ကဲဆရာရပြီဆရာနောက်ကောင်းစဉ်တစ်ခုသွားရအောင်နော်ကျွန်တော်တို့အားလုံးနှစ်သက်မှာတော့ကျွန်တော်တို့အဋိဋ္ဌာန်ကြီးချကြတယ်နှစ်ဟောင်းမရောက်ခင်ဆုံးတဲ့အခါကျကိုပြန်ကြည့်ရင်ကိုချမှတ်ထားတဲ့ရည်မှန်းချက်တွေတစ်ခါမှပြန်မလုပ်ဖြစ်ဘူးဟုတ်သလားအခုနှစ်သက်မှာကျွန်တော်တို့ဘုရားရှိခိုးဆုတောင်းကြတယ်ကိုဖြစ်ချင်တဲ့ဥစ္စာကိုဂတိပြုကြတယ်ဒါပေမဲ့နှစ်ကုန်တဲ့အခါမှာကိုဂတိပြုထားတဲ့ဥစ္စာပဲကိုယ်တိုင်ချိုးဖောက်တယ်ဟုတ်သလားဟုတ်လားဘာဖြစ်လို့အဲ့လိုဖြစ်နေရလဲကျွန်တော်နေ့တိုင်းတွေ့ရတဲ့ပြဿနာကိုမဖြေရှင်းနိုင်ဘူးအဲ့ပြဿနာကိုဖြေရှင်းနိုင်တဲ့နည်းကိုရသွားရင်
နောက်ဆုံးရက်ရောက်ရင် report တွေဂုဏ်ထူးထွက်မှာဒါဆိုရင်သခင်ခရစ်တော်ရဲ့ပြဿနာစီမံခန့်ခွဲခြင်းပေါ့ကဲကျွန်တော်တို့အားလုံးဆုတောင်းဘူးတယ်ဘာတွေဆုတောင်းလဲဒုက္ခမရောက်ပါစေနဲ့အခက်အခဲမဖြစ်ပါစေနဲ့ပြဿနာမဖြစ်ပါနဲ့တောင်းဘူးလားတောင်းဘူးတယ်ပြည့်တာပြည့်တဲ့ချိန်ပြည့်တယ်မပြည့်တဲ့ချိန်မပြည့်ဘူးဟုတ်လားပညာရှင်တွေပြောတဲ့စကားကိုနားထောင်ကြည့်အောင်ခင်ဗျားတို့ကပြည့်တဲ့ချိန်ပြည့်တယ်မပြည့်တဲ့ချိန်ပြည့်ပြောပေမဲ့ပညာရှင်တွေပြောတဲ့စကားဆုတောင်းတယ်ဒုက္ခမရောက်ပါစေနဲ့လူတိုင်းတောင်းတယ်ဘာသာတိုင်းတောင်းတယ်တကယ်တော့မဖြစ်ဒီဒုက္ခပြီးရင်နောက်ဒုက္ခဆောက်နေတာကိုမမြင်ရဘူးနောက်ဆုံးထွက်တဲ့အထိဒုက္ခပြဿနာအခက်အခဲရှိအောင်တယ်တောင်းပေမဲ့မပြည့်တဲ့ဆုသခင်ခရစ်တော်လည်းတောင်းကြလို့တောင်းနေရမည်ပြောပေမဲ့လည်းဒီဒုက္ခပြီးရင်နောက်ဒုက္ခကလာဦးမလားမလာဘူးလားလာမယ်ဒါပေမဲ့ပညာရှင်တွေပြောတဲ့စကားကတော့ဒုက္ခမရောက်ပါစေနဲ့ဘလောက်တောင်းမပြည့်တဲ့ဆုကဲပြောင်းပြန်ပြန်စဉ်းစားအောင်ကျွန်တော်ဘဝမှာတစ်ခါမှမတောင်းဘူးဒုက္ခရောက်ပါစေအခက်အခဲဖြစ်ပါစေပြဿနာဖြစ်ပါစေတောင်းဘူးလားတစ်ခါလေရောင်းလို့များတောင်းမိတာရှိတာပြည့်လားပြည့်လားဒုက္ခရောက်ပါစေလို့မတောင်းပေမဲ့ပြည့်လားပြည့်တယ်ဒါဆိုသေချာတာသေတဲ့အထိဒုက္ခကရှိတာမရှိဘူးလားအဲ့ဒုက္ခကိုဘယ်လိုဖြေရှင်းတယ်လဲဆိုတာကိုဒီနေ့နောက်ဆုံးသင်ခန်းစာပဲကျမ်းစာဥဖွင့်ရအောင်ယောဟန်ခန်းကြီး6အငယ်9မှ15ဖတ်ကြည့်အောင်ဒီကျမ်းစာကိုအစအဆုံးဖတ်ကြည့်အောင်ပြီးမှတစ်ချက်ချင်းစီကိုကျွန်တော်တို့လေ့လာရအောင်ယောဟန်ခန်းကြီး6အငယ်9မှ151 2 3ယေရှုသခင်ခရစ်တော်လည်းပြဿနာရှိတယ်ဒါမဟုတ်9လုံးနဲ့9နှစ်ကောင်လူ9000ကျွေးရဲ့အကြံကျွင်းကောက်တယ်12တောင်းပို့သခင်ယေရှုကတရားပွဲပြီးသွားတဲ့အခါမှာဝိညာဉ်ခွန်အားရတယ်ကာယခွန်အားကျွေးခြင်းတယ်သခင်ယေရှုမှာလည်းပြဿနာရှိတယ်အခုကျွန်တော်ကျမ်းစာသင်ပြီးရင်အခုဒီနေ့အစာဆောင်တယ်ညနေ9နာရီမှစားရမှာဟုတ်လားညနေ9နာရီမှစားရမှာဖြစ်တဲ့အတွက်ကျွန်တော်တို့ကျမ်းစာသင်ပြီးရင်ဝိညာဉ်ခွန်အားတော့ရရမယ်မရရင်တင်တဲ့ဆရာညံ့လို့မညံ့ရင်မင်းတို့ကအိတ်ငိုက်ပြီလို့
အဲ့နှစ်ခုစုံရင်ဝိညာဉ်ခွန်အားရသခင်ခရစ်တော်တရားဟောတော့ဝိညာဉ်ခွန်အားတော့ရတယ်ကာယခွန်အားကျွေးချင်တယ်သခင်ယေရှုမှာလည်းပြဿနာရှိတယ်ဒီပြဿနာကိုဘယ်လိုစီမံတယ်လဲတော့တစ်ချက်ချင်းကြည့်ကြည့်အောင်ကျမ်းစာကိုဖွင့်ထားရအောင်နံပါတ်1ဒီလိုတမန်တော်12ပါးမှာခေါင်းဆောင်ရှိတယ်ပေတရုယာကုပ်ယောဟန်အရေးကြီးတဲ့အချိန်မှာသူတို့ကိုပဲခေါ်တယ်ဒါပေမဲ့မထင်မရှားဖိလိပ္ပုကိုမေးတယ်ခင်ဗျာဒီပြိဿတ်ကိုအစာကျွေးမယ်တဲ့ဘယ်လောက်ကုန်လဲမင်းတွက်စမ်းဖိလိပ္ပုကလည်းချက်ချင်းတွက်တယ်မုတ်တစ်ဖဲ့စီအဝမကျွေးဘူးနော်မုတ်တစ်ဖဲ့စီကျွန်တော်တင်တန်းနေမှာဆိုလို့ရှိရင်ဒီညနေတလုံးတဝဒီစားကြပါတင်တန်းမှုကပြောကျွန်တော်တို့ကချစ်ချစ်ခင်ခင်စီစီလုံးလုံးညီညီညွတ်ညွတ်နဲ့စားဖို့ပြောတယ်ထင်တာဘယ်ဟုတ်မလဲရွှေကောင်းပြောင်တလုံးကိုတဝပဲနှလုံးသွားမနိုင်နဲ့ဝေပုံကြပါမုတ်တစ်ဖဲ့စီကျွေးရင်တော့ပတ်စံဘယ်လောက်လို့လဲ200ဒါဆိုရင်သခင်ယေရှုပြဿနာစီမံခန့်ခွဲခြင်းမှာနံပါတ်1ဖိလိပ္ပုကိုခိုင်းတယ်ဘာကြောင့်ခိုင်းတာလဲတွက်ချက်တယ်လို့ပေတရုကိုသွားမေးယောဟန်ကိုသွားမေးယာကုပ်ကိုသွားမတွက်ချက်တတ်ဘူးတော့ကောင်းတဲ့ leader ဆရာတွေဟာတဲ့ကိုယ့်တပည့်တွေရဲ့အရေးချင်းကိုသိပြီးခိုင်းတတ်ရအခုဆရာတွေကမဟုတ်ဘူးဘကိုးစားကိုနဲ့အစဉ်ပြေတဲ့သူပဲခိုင်းတယ်ခိုင်းတဲ့သူကကိုခိုင်းတာမတတ်ဘူးဆိုရင်တပည့်ရဲ့အညာခံရတယ်တော့ဆရာလုပ်တဲ့သူတွေဥဆောင်တဲ့သူတွေကိုတပည့်တွေရဲ့အရေးချင်းဘာရှိတယ်လဲဆိုတာသိထားပြီးတော့ခိုင်းတတ်ရမယ်ကဲဖိလိပ္ပုမှာဘာအရေးချင်းရှိတယ်တရင်တရားကြားလို့ပြတီကြကြတွက်ချက်တယ်ခင်ဗျားတို့နေ့စဉ်တွေ့မဲ့ပြဿနာတွေပထမအဆုံးလုပ်ရမှာစရေးစရာနဲ့တိတိကျကျလုပ်ပါကဲဒီမှာရှိတဲ့အသင်းသားတွေမေးကြည့်အောင်ဝင်တဲ့ဝင်ငွေရှိတယ်တောင်ငူမှာအလုပ်တစ်ခုလုပ်တယ်ထွက်တဲ့ဝင်ငွေရှိတယ်ကိုစရေးစရာလုပ်ဘူးတလားဝင်တဲ့ဝင်ငွေထွက်တဲ့ဝင်စရေးစရာလုပ်ဘူးတလားပြိတ္တကိုကျွန်တော်မေးလုပ်ဘူးတဲ့သူလည်းရှိတယ်မလုပ်ဘူးတဲ့သူလည်းရှိတာရှိတယ်တို့တိုင်းသားတွေကတူတယ်ဒီနေ့ဝတ်သားတပိတ်တာအကုန်စားမလက်ဖန်ရေတောက်ပိုင်းမောက်စရင်စရာမလုပ်ရင်ပြဿနာအားလုံးရဲ့ဇစ်မြစ်ကဝေကြီးပဲအခုကျွန်တော်သာသနာစီဝေးတွေမှာအကြာဆုံးနေရာကပတ်စံဆွေးနွေးတာဘတ်ဂျက်ဆွေးနွေးတာဒါကြောင့်ကျွန်တော်တို့အားလုံးပေါ့ဘဝမှာအပေါ်ကိုရောက်ချင်ပတ်စံကိုစီမံခန့်ခွဲနိုင်ရဝင်တဲ့ဝင်နဲ့ထွက်တဲ့ဝင်မလုပ်ဘူးရင်ဒီနေ့ကစပြီးစားလုပ်ရအောင်ဝင်တဲ့ဝင်နဲ့ထွက်တဲ့ဝင်မလုပ်ရင်ဘာဖြစ်မလဲစရင်ဖြောက်အင်းဖြောက်စရင်မရှိအင်းမရှိစရင်လိမ်အင်းလိမ်စရင်မမှန်အင်းမမှန်ဖြစ်ပြီးစီဝေးတစ်ခုမှာကျွန်တော်သွားတယ်နာကိဖြစ်တော့အရေးပေါ်စီဝေးလူ10ယောက်လောက်ပဲစုံတယ်တချို့အဖွဲ့ဝင်တွေကခီးထွက်တယ်အရေးပေါ်10ယောက်ပဲကျွန်တော်စီဝေးပြီးတော့အကျွေးမွေးလုပ်တယ်ဘာကျွေးလဲကြက်စီအမေအခုကြက်စီတမင်ဘာဖြစ်လို့ကျွေးတာလဲသူကကျမ်းမာရေးနဲ့ညီညွတ်တယ်ဝတ်သားအစီစိတ်တွေကျွေးပြီးတော့စားပြီးတော့ဒိုင်းမင်းနဲ့ကောင်းကင်ဘုံပြန်ကြွားသွားတယ်များလာတယ်တာဝန်ခံကြက်စီတမင်ကျွေးတယ်ကျွန်တော်လည်းစားကြည့်တော့ကောင်းတယ်ကွာမင်းဘယ်မှာဝယ်လာလဲကုန်းထက်ကျွန်တော်တို့ကိုလမ်းစိတ်လည်းပေးတယ်စားမှုလည်းပေးတယ်စီဝေးသွားတတ်တော့တမနဲ့ကုံတော့မနဲ့9နာရီ12နာရီစားလို့ကောင်းတယ်ဘယ်မှာဝယ်တယ်ကုန်းထက်ရန်ကုန်မှာကုန်းထက်ကြက်စီထမင်းပြန်ငါနီးမှာကျွန်တော်ကတာဝန်ခံကိုပေးတယ်ငါတို့စားတဲ့ကြက်စီထမင်းဘယ်လောက်ကုန်လဲတာဝန်ခံပြောတဲ့စကားကကျွန်တော်နဲ့ကြားတဲ့သူအားလုံးဒုက္ခရောက်စီပတ်စံမြန်မာမွေ3သိန်းကုန်ကျွန်တော်ကရန်ကုန်သား
ကြက်စီသမင်းကျွန်တော်စားဘူးတယ်တပွဲ3000အဲ့ခေတ်တော့လောကျော်9000ပေါ့9000ဆိုလို့ရှိရင်10ယောက်ဆိုရင်9000တချို့ဆရာကြီးကအစားကြီးတယ်နှစ်ပွဲကုန်တွေ့ဘူးလားတသိန်းပေါ့ဘာဖြစ်လို့3သိန်းကုန်တာလဲဆရာတို့စားရဲ့ကြက်စီသမင်းကကြက်ကရိုးရိုးကြက်မဟုတ်ဘူးတိုက်ကြက်ကျွန်တော်ရက်ကွက်မှာတောင်ကူမှာမြို့တင်မှာမြန်မာပြည်မှာတိုက်ကြက်တွေအများကြီးပဲဟုတ်သလားစရင်လိန်အင်းလိန်စရင်မရှိအင်းမရှိစရင်မမှန်အင်းမမှန်လှုပ်ရင်တိုက်ကြက်ဘဝရောက်အခုတော့ဘုရားကျောင်းထဲမှာတိုက်ကြက်တွေများရှိသလားမပြောတတ်ဘူးကျွန်ဘယ်သူမှမယုံရဘူးအခုခေတ်ကဘုရားလူကြီးကဘုရားတက်ကြီးနေတာမွေကိုရတင်ရတိုက်တာလေလိန်နေညာတယ်တခြားနယ်ပယ်မှာတော့မဟုတ်တော့ဘူးအခုကဘာသာရေးမှာတော့မှလိန်ညာတဲ့ဥစ္စာကြီးအများကြီးပေါ်လာအဲ့ဒါဖျားဘုံမထင်ရှားဘူးစာတန်ဘုံထင်ရှားတယ်ဒါခမများတို့အားလုံးလက်ပြတတ်အောင်နေပါရတင်ရထိုက်တာမဟုတ်ဘဲနဲ့တိုက်ကြက်မလုပ်ပါနဲ့တိုက်ကြက်လုပ်ရင်ပြဿနာရဲ့အထက်ကကောင်းကြီးမင်္ဂလာဘယ်တော့မှမရဘူးကဲဒုတိယအန်ဒရီပတ်စံနေရလူတွေဆိုတာတမန်တော်12ပါးသိပြိဿကသိတာမသိဘူးသူတို့လှုပ်ပေးမှာအဲ့ချိန်မှာတမန်တော်တစ်ပါးထပ်လှုပ်လို့ဘာလို့လဲအန်ဒရီကတင်းဦးဆရာနှလုံးသားအပြည့်ရှိပတ်စံလိုပြီးဆိုရင်ခင်ဗျားတို့တင်းဦးဆရာကြီးကကျွန်တော်တို့တင်းဦးဆရာကြီးကပလင်ပေါ်မှာအလူငွေကောက်ပြီထဲ့ချင်သည်ဖြစ်စေမထဲ့ချင်သည်ဖြစ်စေထဲ့ရတာရှိဘူးလားအာမနာနဲ့ဆရာကိုအာမနာနဲ့ခင်ဗျားတို့ကမရှိဘူးတဲ့ပုံစံနဲ့မကြည့်နဲ့ခဏခဏရှိဘူးတဲ့တောင်းတာကလည်းကွာခဏခဏပဲကျွန်တော်ဖခင်เจ้าအတုံးမှာစောက်တော့ခေါင်းလောင်းဆရာလူများမမြင်ရဘူးလူငယ်လေးတယောက်ကဆရာခေါင်းလောင်းဆရာမှာအစ်စ်ပြောင်းလိုက်ဖခင်เจ้าအစ်စ်အနုမောဒနာမစခင်ဘာဖြစ်လို့လဲခေါင်းလောင်းဆရာလူများလည်းမမြင်ရဘူးခေါင်းလောင်းလည်းထိုးနေတာပဲအတန်ထွက်တာပဲဆရာအတန်ထွက်တာပြောတာတဲ့ဆရာခေါင်းလောင်းဖခင်เจ้าကအတန်ပြောင်းနေလို့ဟာဘာဖြစ်လို့လဲခေါင်းလောင်းကဒင်းတောင်းမဟုတ်ဘူးအတင်းတောင်းသေဟုတ်ဆရာရဲ့ပလင်ပေါ်မှာဖះရောက်ပြီးအောင်အတင်းတောင်းတော့ခေါင်းလောင်းတော့အတင်းတောင်းဖြစ်တယ်အဲ့လဲခိုင်းတာခင်ဗျားတို့ဘဝမှာတင်းဟုတ်ဆရာကြီးအလူခံတဲ့အခါမှာခင်ဗျားတို့မထည့်ချင်ပဲနဲ့ထည့်ရတာရှိတယ်ခဏပဲအန်ဒရီကကျွန်တော်ကျမ်းစာဖတ်ရင်လေကျမ်းစာရဲ့ဇက်ကောင်တွေရဲ့အထဲကိုဝင်ခံစားပြီးဖတ်ရင်အရသာတစ်မျိုးထွက်တယ်ကျမ်းစာကတက်ကိုကတက်မဖတ်ပါနဲ့ဒီနေ့ကစာကျမ်းစာဖတ်တဲ့ဒီပေါ့ကိုကပြိတ္တထဲမှာကိုလည်းပါနေတယ်ဆိုတဲ့ခံစားချက်နဲ့ဖတ်အောင်ကဲအန်ဒရီကကျမ်းစာထဲမှာတော့မရေးထားဘူးအလူငွေကောက်သူထင်တာကလူကြီးအိတ်ထဲကပတ်စံတယောက်တစ်ချက်ပဲရအောင်ဒင်နာကြီးအပြားလူ9000အလွယ်တကူရမယ်လူကြီးအိတ်ထဲကပတ်စံတကယ်တော့ရလားမရဘူးခလေးလေးလက်ထဲကမုတ်နေတာကျွန်တော်တေးဦးဆရာကြီးပတ်စံချမ်းသာတဲ့လူရှိမှအလူခံအများကြီးရမယ်လို့ထင်တာမဟုတ်ဘူးမုတ်ဆိုးမကပူပေးတယ်ပတ်စံချမ်းသာတယ်မဆိုင်အလူခံတာနှလုံးသားနဲ့ပဲဆိုင်အဲ့လိုမျိုးကွဲတာပဲလူကြီးအိတ်ထဲကပတ်စံရဖို့ပြောလင့်ပြီးတော့အလူခံတယ်မရဘူးပြိတ္တထဲကခလေးလေးနဲ့ကမုတ်နေတာဒီအချိန်မှာစဉ်းစားကြည့်အောင်တရားပွဲပြီးတာမပြီးဘူးလားပြီးပြီဒီကလေးကဘိုက်စာလားမစာဘူးလားစာနေပြီရအောင်တောင်းတာကဲကလေးတွေမှာသူကြိုက်တဲ့အယုတ်သူကြိုက်တဲ့မို့အလွယ်တကူတောင်းလို့ရတယ်မရဘူးငိုတယ်မငိုအောင်လိုလားလားပြီးအောင်အန်ဒရီကလေးကိုဘာပြောရတယ်တော့မသိကျန်တဲ့တော့မရေးထားဘူးနော်နားလည်အောင်ပြောရတာလူကြီးဆိုတော်သေးတာပေါ့ကျွန်တော်မှသားတစ်ယောက်ရှိတယ်အဲ့သားဘန်ကောက်မှာအခုသူငငယ်တော့က
ရွာမမှာကျွန်တော်ကအင်းစိတ်မှာနေရွာမမူဂျူတက်ဆရာကြီးဦးမျိုးမော်ရဲ့အမကျောင်းအုပ်လို့ကျွန်တော်ကတွန်လေးချမ်းသာကျောင်းကနေစာတင်တယ်တနေ့လာအင်္ဂါပုတ်ထူကြာလာပြီးတောက်ကြသူခလေးကိုကြိုသွားကြိုတော့ကျောင်းအုပ်ဆရာမကြီးကကျွန်တော်ပြောတယ်ဆရာတဲ့ဆရာတောက်အချိန်ပေးပြီးဂယုစိုက်ပါဘာဖြစ်လို့လဲကျောင်းမှာပြဿနာတက်ဟာကျွန်တော်ခေါင်းကြီးသွားကျန်းအတန်းသားအချင်းချင်းပေါ့သူကတင်းဦးဆရာသားဆိုတော့ထိုးတာကြိတ်တာလှုပ်တာလားမဟုတ်ဘူးကျောင်းအုပ်ကြီးကျမနဲ့ပြဿနာဖြစ်တာကျွန်တော်အမှုကြီးပြီဆရာမကြီးနဲ့ဘယ်လိုဖြစ်တာလဲရွာမမူကြွားမနဲ့ပိုင်းစားတင်တယ်ပြီးတော့အိတ်ခိုင်းတယ်ပြီးတော့အိမ်ကပါလာတဲ့မုတ်ထုတ်စားဖိုးကွာပါလေအဲ့နေရာသူချောင်းဆိုးလို့ကျွန်တော်လည်းမမတ်ရ try ကိုတရားလုံးပါတယ်ဆရာမဘယ်နှလုံးလဲတစ်လုံးပဲဆရာမအမားတစ်ခုလို့တရားလုံးကိုယူပြီးတော့အတန်းမှာလူ100လောက်ရှိတဲ့မူကြူပြီးပါဆရာမတွေက15ယောက်လောက်ရှိဖိုးခွာတဲ့ဆရာမကိုချစ်ရင်တရားလုံးကျွေးမချစ်ရင်တော့မကျွေးနဲ့ခလေးကဆရာမကိုချစ်တဲ့အမျိုးတစ်ဖက်မှာလည်းသူ့မုတ်မကုံချင်တဲ့အမျိုးအဲ့နှစ်ခုလုံးစုံတော့သားစကားတစ်ခုပြောတော့ဆရာမနဲ့အားလုံးဒုက္ခရောက်တယ်သားဘာပြောလဲဆိုဆရာမဖိုးခွားကျွေးတဲ့တရားလုံးကိုအခွန်မခွာပဲစားရင်ဖိုးခွားကျွေးတယ်သူပေးတော့ပေးတယ်ဆရာမစားလို့မရကျွန်တော်သားမှာပဲအဲ့အရေးချင်းရှိရမှာခလေးတိုင်းဟာအဲ့အရေးချင်းရှိတယ်ဒါကိုရအောင်တောင်းတာဘသူရဲ့ scale လဲအန်ဒရီကဲအန်ဒရီယာသူ့ရဲ့အရေးချင်းဟာတိုက်တွန်းတဲ့နှိုးဆော်တဲ့စီယုံနဲ့စီယုံနဲ့သခင်ယေရှုရဲ့မုတ်၅လုံး၅နှကောင်နံပါတ်လက္ခဏာပါဝင်ပြီးတရုပ်ဆောင်တဲ့နံပါတ်1ပြဿနာရဲ့အထက်ကကောင်းကြီးမင်္ဂလာကိုကျွန်တော်တို့ဘဝမှာလိုချင်ရင်နံပါတ်1စရင်စရာလုပ်ပါစရင်ဖြောက်အင်းဖြောက်စရင်မရှိအင်းမရှိနဲ့တိုက်ကြက်အုပ်စုမလုပ်ပါနဲ့နံပါတ်2ဘေးထိုင်ဖူးပြောပြီးတော့အသက်မရှင်ပါနဲ့ကွာရဆိုတာလည်းအသက်မတည့်ဘူးတခါမှကွာရမဆိုးဘူးသူကလူများလုပ်သမျှအရာအားလုံးကိုအကောင်းမမြင်တဲ့အသင်းသားတွေအသင်းတော်လူကြီးတွေအသင်းတော်အမျိုးသမီးတချို့ရှိတယ်အဲ့ခေတ်ကုန်သွားပြီလိုအပ်တဲ့သူနဲ့လိုချင်တဲ့သူဆက်သွယ်ပေးတဲ့ဖြစ်ရသင်းဦးဆရာမလုံနိုင်တဲ့ area တွေမှာအသင်းသားတွေဒီအသင်းတော်ကအန်ဒရီအများကြီးတိုးတက်ပြီအလူခံတယ်ဆိုတာသင်းဦးဆရာအလုပ်ပဲလို့မတတ်မှတ်နဲ့ကို့ဘေးနားမှာလှူချင်တဲ့စိတ်ရှိတဲ့သူတွေလိုအပ်တဲ့အသင်းတော်နဲ့ဆက်သွယ်ပေးရအောင်ဒါပေမဲ့ဆက်သွယ်မဲ့ခင်ဗျားတို့ကတိုက်ကြက်မလုပ်ရဘူးဒါဒုတိယကဲတက်ရသွားအောင်တမန်တော်တက်နေပါစိတ်ကူးထဲမှာပြေးပြေးချီတာခလေးလေးတဲ့ထဲကမုံနဲ့ငါးကိုရပြီအန်တွေကဘသူ့ကိုသွားပေးလဲသခင်ခရစ်တော်သွားပေးတယ်သခင်ခရစ်တော်ကကျေးဇူးတော်ချီးပါကျွန်တော်ငယ်တော့ပိတ်ကားနဲ့လေခရစ်တော်တတ်တော်ချင်းကြည်ရတယ်သခင်ခရစ်တော်သွားပေးသခင်ခရစ်တော်ကကျေးဇူးတော်ချီးမွမ်းတာမုတ်တွေအများကြီးငါးတွေအများကြီးထွက်လာသူ့လက်ကထွက်လာအဲ့ချိန်မှာတမန်တော်2ပါးပဲအလုပ်လုပ်တယ်ကျန်တဲ့10ပါးအိတ်တော့ကျန်တဲ့10ပါးငါမခိုင်းတော့ဘူးသခင်ရှုမပြောဘူးသခင်ရှုက10ယောက်လုံးလုံးကိုမင်းတို့မုတ်တွေငါးတွေပြိတ္တကိုဝေပေးပါတမန်တော်12ပါးလုံးလုံးအလုပ်လုပ်ရသခင်ယေရှုရဲ့မက်သက်ကတူးကောင်းတယောက်ကောင်းမဟုတ်ကျွန်တော်မြန်မာပြည်မှာကတော့ယာသက်ပံဥက္ကဋ္ဌယာသက်ပံအတွင်းမူတေမအာနာလွတ်တယ်အဲ့လိုမျိုးမဟုတ်အတူတူလက်တွဲပြီးတော့အလုပ်လုပ်ပါ12ပါးလုံးလုံးအလုပ်လုပ်ရတဲ့ definition อ่ะအတူတကွလက်တွဲလုပ်ပါအဲ့ဒါရေရှည်အောင်မြင်မှုရဲ့တော့ချက်
ရေရှည်အောင်လူတယောက်ကတူးကောင်းတစ်ယောက်ကောင်းလုပ်လို့ကျွန်တော်သာသနာမှာရှိတယ်တူးကောင်းတစ်ယောက်ကောင်းလုပ်လို့သူတည်လို့ရှိရင်ကျွန်တော်တို့ဂုဏ်ပြုတယ်ဒီဆရာကြီးကတော့တစ်ခေတ်မှာတစ်ယောက်ပဲသူ့လိုမပေါ်တော့ဘူးဆိုရင်အဲ့ဒါမှားနေပြီသူမသေးခင်သူ့ရဲ့သားတစ်ပည့်ကိုသာသနာကိုအပ်ထားခဲ့ရရာသက်ပံလုပ်တဲ့အတွက်သူမအပ်ဘူးမအပ်တဲ့အတွက်ဒီဆရာကြီးတည်အသင်းတော်ကပြုတ်ချပြင်းအောင်ဖြစ်တယ်ဒီနေ့သာသနာမှာတွေ့နေရကျွန်တော်သာသနာမှာလည်းရှိတယ်အသက်လည်းကြီးနေပြီမလုပ်လည်းမလုပ်နိုင်ဘူးထိုင်ကုန်ကလည်းမစင်ပြီးဘူးထိုင်ကုန်ကိုမှတ်တဲ့သူတွေကနိုင်ငံရေးခေါင်းဆောင်တွေပဲမဟုတ်ဘူးသာသနာခေါင်းဆောင်တွေဖြစ်တယ်ဒီထိုင်ကုန်ကနေဟိုထိုင်ကုန်ကူးတယ်ဖခင်ကမကြိုက်အတူတူလက်တွဲလှုပ်ဆောင်နိုင်အောင်လမ်းဖွင့်ပေးရတယ်အတူတူလက်တွဲလှုပ်ဆောင်ခြင်းဟာရေရှည်အောင်မြင်ဘူးတချို့စီးဝေးမှာပြောသံကြားတယ်ငါတို့နဲ့မတူရင်ရန်သူပဲဖခင်ကမတူအောင်ဖန်ဆင်းထားတာမတူအောင်ဖန်ဆင်းထားတဲ့ဖခင်နဲ့သူနဲ့လည်းရန်သူဖြစ်တာပဲတေးသေးမမမတူတာကိုပုံကြီးမချဲ့နဲ့ဥပမာခင်ဗျားတို့ဖခင်เจ้าတွေကိုလာတယ်ဖက်နဲ့ဝတ်လာဘယ်နဲ့ညာတူလားမတူဘူးအတူတူသွားရတယ်မင်းဘယ်ကချွတ်ထားတာမဟုတ်ဘူးကြီးကြီးမားမားမတူရင်တော့ကိုယ့်ရဲ့ယုံကြည်ချက်ကိုဖော်ထုတ်ပါအတ္တမမှုကိုရည်ရွယ်ချက်ရှိလှုပ်ဆောင်နေတဲ့သူတွေနဲ့တော့မတူရဘူးအခုပြိုင်ပွဲပြီးလို့ရှိရင်အတ္တမနဲ့ဓမ္မပြိုင်ပွဲမှာဘယ်သူနိုင်မလဲကဘာတီတွေဓမ္မပဲနိုင်ဓမ္မနိုင်ရင်သူတို့မျက်နှာငယ်လေးနဲ့ငါတို့ခွင့်လို့နော်ငါတို့မြစ်တာပြတော့မင်းတို့ကျမ်းစာမှာရန်သူကိုချစ်ပါပြောတယ်မဟုတ်လားလေပြေထိုးတော့မယ်အဲ့ဒါကျွန်တော်မေးခွန်းတစ်ခုအမေးခံရဒါဆိုကျွန်တော်တို့ဘယ်လိုလုပ်ရမလဲဆရာလူတယောက်ကိုမိသားစုစုကိုနိုင်ငံတစ်ခုကိုရည်ရွယ်ချက်ရှိရှိလှုပ်ဆောင်နေတဲ့သူတွေအားလုံးဟာရန်သူမဟုတ်ဘူးစာရမဏရန်သူနဲ့စာရမဏမတူဘူးရန်သူဆိုတာဟိုဘက်ကလည်းလက်နဲ့ကိုင်ဒီဘက်ကလည်းလက်နဲ့ပြစ်တာအဲ့ဒါရန်သူစာရမဏကဘာလဲဟိုဘက်မှာဘာတစ်ခုမှလက်နဲ့အဲ့တစ်ချောင်းတော့မရှိပဲနဲ့ရည်ရွယ်ချက်ရှိရှိလုပ်တဲ့သူတွေကစာရမဏစာရမဏနဲ့သူတို့ရှုံးသွားရင်အတ္တမရှုံးသွားရင်ကျွန်တော်တို့အားလုံးခွင့်လို့ရမယ်သီးခံရမယ်ချစ်ချင်းမေတ္တာထားရမှာလုံးဝမဟုတ်ဘူးဒါကိုကျွန်တော်နည်းနည်းပြောချင်တယ်ကြည်ရွယ်ချက်ရှိမကောင်းတာဖြစ်အောင်လုပ်တဲ့သူတွေအားလုံးဟာစာရမဏတ်ကိုသခင်ယေရှုကဘယ်လိုပြောလဲငါတော့သူဆုပ်တော့အပေးယူမလို့ဒါကြောင့်ကျွန်တော်တို့အားလုံးပေါ့အတ္တမနဲ့တပတ်နဲ့မတူတာတော့အကြောက်တရားအောက်မှာကျွန်တော်တို့ကလက်ခံလိုက်တာမျိုးဘဝမှာမလုပ်ပါဘူးစိုက်တဲ့အတိုင်းရေးရဒါကြောင့်ကျွန်တော်ဗာပြောချင်တယ်ဆိုတော့ကျွန်တော်တို့အားလုံးအတူတူလက်တွဲရအောင်ရေရှည်အောင်မြင်မှုရဲ့တော့ချက်တိတိမမမတူတာကိုပုံကြီးမချက်နဲ့အကြီးကြီးမတူရင်တော့ကိုယ့်ရဲ့သဘောထားတော့ထုတ်ပြန်ရတယ်အတ္တမမှုနဲ့ကျွန်တော်တို့ကြောက်တရားအောက်မှာလိုက်ပြောတာမျိုးဘယ်တော့မှမလုပ်ပါဘူးကဲဒါသူဆက်သွားကြည့်အောင်အတူတူလက်တွဲလှုပ်ဆောင်ရင်တဲ့ရေရှည်အောင်မြင်မှုရဲ့တော့ချက်ကျွန်တော်မြန်မာပြည်ကတော့ဟီးရိုးတွေပဲတူကောင်းတယောက်ကောင်းပဲအသက်ရှင်ကြတယ်အုပ်စုဖွဲ့ပြီးအသက်ရှင်ကြတယ်ကောင်းတဲ့ဘက်မှာမဟုတ်ဘူးမကောင်းတဲ့ဘက်မှာအဲ့ဒါကြောင့်မလို့တရားဓမ္မအခုတိုက်ခိုက်ခြင်းခံရတယ်ကဲကျွန်တော်ငယ်ကပုံမြင်တဘုံခလေးဘဝမှာကျွန်တော်တို့ကပုံမြင်နဲ့ကြီးတာအဖွားရုံနဲ့လိတ်အပြေးပြိုင်ဘယ်သူနိုင်လဲလိတ်နိုင်တယ်ရုံနဲ့လိတ်အပြေးပြိုင်တယ်ကျွန်တော်မြန်မာပြည်ရဲ့ traditional ပုံမြင်ကြားဘူးလားဘယ်သူနိုင်လဲလိတ်နိုင်အဖွားကျွန်တော်ပုံမြင်ပြောပြီးသင်ခန်းစာတစ်ခုပဲငါညီတဲ့ဘဝမှာတဲ့ဖြည်းဖြည်းနဲ့မှန်မှန်ရွေးမလျှော့ပဲနဲ့ခရီးဆက်ရင်တဲ့မင်းဟာအောင်ဝဲဆင်ရမင်းကရှုရမင်းဟာတဲ့စာတင်နှီးတယ်ကျွန်တော်ကစိတ်ကြောင်သားဘဝမှာတခါမှရှုမရဘူး1 to 10နဲ့တခါမှမဝင်အလဲကလူစကားဝဲဤပဲကျွန်တော်စူးစမ်းပြင်မဲ့ကျွန်တော်တငယ်ချင်းတွေကညံကောင်းတဲ့အတွက်ရှုရမင်းဟာနှီးတယ်စာတင်တာနှီးတယ်ဒါကြောင့်မင်းကစိတ်မပူနဲ့ဇွဲနဲ့ကြိုးစားပါ
ဒီပုံမြင်ကိုအဖွာကျွန်တော်ပြောမင်းကယုံမဟုတ်ယုံကအဲ့တဲ့အတွက်လက်တီပန်းနိုင်တယ်ကဲဒီပုံမြင်ကိုကျွန်တော်ဆက်ပြောကြည့်အောင်ယုံတွေကမကျင်တတ်ငါတို့အိမ်ငိုက်တဲ့သူရွေးမိတာ ਨੇ ငါတို့ကိုဘုရားသခင်ပေးတဲ့အညံခန္ဓာကိုယ်ရှိရဲ့အပြင်းမြန်နေတာ ਨੇ ငါတို့ရှုံးတယ်ဒီတစ်ခါအိမ်ငိုက်တဲ့သူမရွေးချေအခုကျမ်းစာတင်အိမ်ငိုက်နေတဲ့သူတွေရွေးရှုံးပြီနိုးနိုးကြကြဖြက်ဖြက်လက်လက်ရှိတဲ့ယုံသူတို့ရွေးလိုက်ကဲဒုတိယပြန်ပွဲယုံတွေကိုပြန်စိတ်ခေါ်တယ်ယုံတွေကအလိတ်တွေကိုပြန်စိတ်ခေါ်တယ်ကဲဒုတိယပြန်ပွဲမှာယုံကမအိတ်တော့ဘူးဆိုဘယ်သူနိုင်မလဲယုံပြန်နိုင်တယ်အဲ့ချိန်မှာလက်တွေကအကြီးအကျယ် short ဖြစ်တယ်ငါတို့အိယာဝင်ပုံပြီးနိုင်ထားတာအခုပြန်ပြိုင်တော့မနိုင်တော့ဘူးသူတို့လည်းမအိတ်တော့ဘူးမြန်မာဘောလုံးလက်ရွေးစင်ဘောလုံးအသင်းနဲ့တိတ်တူတာဘာပြောက်လဲသူကျွန်တော်တငယ်ချင်းတယောက်ကာတွန်းဆွဲသူကဗုဒ္ဓဘာသာမင်းတို့ခရစ်ယာန်အပြိုတွေကိုတဲ့ information ပေးပါဘာပေးရမလဲအပြိုတွေတဲ့မြမလက်ရွေးရှင်ဘောလုံးသမားကိုအိမ်အောင်ပြုပါဘာဖြစ်လို့လဲသူတို့ကတခါမှအနိုင်မယူတတ်ဘူးကန်တိုင်းရှုံးတယ်အိမ်အောင်ကြီးတာယာမှာတဲ့သူတို့ကအနိုင်မယူတတ်ဘူးသွားကန်တိုင်းရှုံးတယ်ဟုတ်လားဟိုးတော့မဟာဘူးတို့ခေတ်တော့ကတော့ကျွန်တော်တို့ငယ်နိုင်ပဲထိုင်းဆိုတာငယ်နိုင်ပဲပြိုင်လည်းမဟုတ်ဘူးရုရှားနဲ့ပြိုင်ခဲ့တာအစ္စရေးနဲ့ပြိုင်ခဲ့တာဥရောပနဲ့ပြိုင်ခဲ့တာအခုတော့ကန်တိုင်းရှုံးတယ်ဒါကြောင့်မို့အပြိုတွေပေါ့ဒီအသင်းတော်ကအပြိုတွေမြမလက်ရွေးစင်ဘောလုံးသမားတွေကိုရွေးပါဟာဘာဖြစ်လို့လဲဆိုတော့သူတို့ကတခါမှအနိုင်မယူတတ်ဘူးအနိုင်မယူတတ်ဘူးဒါကြောင့်မို့ကျွန်တော်တို့အားလုံးပေါ့အတူတကွလက်တွဲလှုပ်ဆောင်တဲ့အခါမှာယုံကပြန်နိုင်တဲ့အခါမှာလှိတ်တွေက short ဖြစ်ငါတို့အဲ့ရဝင်ပုံမြင်နိုင်ထားတာသူတို့လည်းဘာဖြစ်လဲမအိတ်တော့ဘူးဘယ်လိုလုပ်မလဲစီဝေးခေါ်လက်ဒီထဲမှာညံကောင်းတဲ့ကောင်ညံကောင်းတဲ့လက်ရမပူနဲ့နိုင်တဲ့နည်းရှိတယ်ဘယ်လိုလဲပြိုင်ပွဲဆိုတာစထွက်တာနဲ့ပန်းတိုင်ကြားထဲမှာတဲ့ရေအိုင်တအိုင်ခံထားလိုက်ယုံတွေကပြေးတာမြေပြင်မှာငါတို့သိအောင်ပြေးလည်းမနိုင်ညံသုံးရမယ်ယုံတွေရေမကူးတတ်ဘူးပြိုင်ပွဲဆိုတာအခက်အခဲအတားအဆီးတွေကြော်ဖြတ်ရတယ်အဲ့ဒါမှပြိုင်ပွဲရဲ့အနှစ်သာရကောင်းတယ်ပန်းတိုင်မရောက်ခင်ရေအိုင်တိုင်းခံထားလိုက်ဟာကောင်းလိုက်တဲ့အကြံယုံတွေကိုနိုင်တဲ့နေရပါယုံတွေကိုပြန်စိန်ခေါ်တယ်လက်တရားရေအိုင်တိုင်းတော့ခံထားမယ်နော်မင်းတို့ဘလောက်ပဲစီကံတတ်မှတ်ငါတို့မအိတ်တော့ဘူးငါတို့ပဲနိုင်တယ်ကဲတတိယပြိုင်ပွဲမှာဘယ်သူနိုင်မလဲယုံနိုင်မလားလိတ်နိုင်မလားလိတ်ပြန်နိုင်တယ်လိတ်တွေ့ဘူးလားယုံကကုန်းမှာပဲပြေးတတ်တာလိတ်ကဒီရောကုန်းရောသွားတတ်လိတ်ပြန်နိုင်တယ်ကဲကျွန်တော်ကပုံမြင်ကိုအဆုံးသတ်တော်မယ်ပုံမြင်ရှိနေဇက်လက်ရှိနေမလှတော့တေချာနားထောင်ကြလိတ်မှာကြောကုန်းရှိတယ်အခွန်ရှိတယ်ဟုတ်လားလိတ်သားစားဘူးလားတေချာနားထောင်မယ်အရေးကြီးတယ်လက်ရဲ့ကြောကုန်းပေါ်မှာယုံကိုတင်ပြီးတော့အတူတူပန်းဝင်ရအောင်ပြန်ပြောမယ်လက်ရဲ့ကြောကုန်းပေါ်မှာယုံကိုတင်ပြီးတော့အတူတူပန်းဝင်ရအောင်အခုတော့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးပြေးလန်းချောင်းမှာကိုကတွဲကူဖို့အခွင့်ရရဲ့သားနဲ့ကိုကနင်းချလိုက်တယ်ပြီးတော့ကျွန်တော်ဆုတိုက်အခင်ခွတ်တော်ကကျွန်တော်တာတုသစ္စာရှိတဲ့ငယ်သားတို့ပြောပါမလားမပြောဘူးကျွန်တော်တို့လဲနေသူထူပေးပါအားငယ်သူအားပေးပါအခုမြန်မာပြည်မှာမြေပြင်အခြေအနေမှာအများစုကလဲနေသူဖိထောင်းမှာငြိမ်ဝတ်ပြပြောင်းမနှင်းခဲ့တယ်မလုံနဲ့အတူတူပန်းဝင်ရအောင်ကဲဒီအသင်းတော်မှာပထမဆုံးကျမ်းစာလာတယ်သင်းဆရာခေါ်အသင်းသားတွေအစ်စ်ကျွန်တော်နဲ့မသိဘူးအများစုမေးကြည့်အောင်ဒီအသင်းတော်မှာယုံနေပိုများသလားလိတ်တွေပိုများသလားယုံနေဆိုတာကဒီနှစ်သက်မှာဆရာတွေကိုကျမ်းစာသင်ဖို့ဗ
ဘာဖြစ်လဲအစာဆောင်စုတောင်းခြင်းနဲ့တွေ့ပြီးကျမ်းစာသင်ဖို့လူမရှိရင်လည်းမကောင်းအဝေးရလာတာအာနာပါနာနဲ့ယုံနေတွန်းလို့ရောက်လာတဲ့လက်တွေဒီထဲမှာရှိတာရှိသလားကျွန်တော်မပြောတတ်ဘူးလေကျွန်တော်ကဒီအတင်းတော်ပထမဦးဆုံးရောက်တော့ကဲယုံနေကတော့တိုက်တွန်းလို့ဆိုတဲ့သူတွေပေါ့အစီအစဉ်မှာဥဆောင်တဲ့သူလက်တွေကတော့သူများရွှေ့မှရွေ့လာတဲ့သူကဲဒီအတင်းတော်မှာယုံလည်းရှိတယ်လက်လည်းရှိတယ်အားလုံးသဘောတူလားယုံပုံများတာလားလက်ပုံများတာလားလက်ပုံများတယ်ကဲအရေးကြီးတဲ့တစ်ခုပဲပြောမယ်ယုံကယုံပဲဖြစ်ပါစေလက်ကလက်ပဲဖြစ်ပါစေကိုကလက်နေရာမှာနေလို့လူများတွဲကူရင်လည်းကန့်လန့်နဲ့မလိုက်ပဲမနေပါနဲ့ကိုကယုံမှနေလေကိုအသင်းသားတွေကိုမိသားစုတွေကိုဆွေမျိုးတွေဘာဖြစ်လဲယုံမှနေလေလက်တွေကိုတွဲကူပေးပါနင်းပြီးတော့ပန်းတိုင်အရင်မဝင်နဲ့သခင်ယေရှုကဆုပေးမှာမဟုတ်ယုံကယုံပဲဖြစ်ပါစေလက်ကလက်ပဲဖြစ်ပါအတူတူပန်းဝင်ရဒါကတော့နံပါတ်3ဖြစ်တယ်ကဲနံပါတ်1ကတော့ပြဿနာဖြေရှင်းတဲ့ဤနံပါတ်1ကတော့ဗာလဲစရင်စရာလုပ်ရအောင်နံပါတ်2တိုက်တွန်းလို့ဆိုရအောင်ဘေးထိုင်ဘူးပြောမပြောကြည့်လိုအပ်တဲ့သူနဲ့လိုချင်တဲ့သူဆက်သွယ်ပေးရအောင်နံပါတ်3အတူတူလက်တွဲလှုပ်ဆောင်ရအောင်မတူဘူးကျွန်တော်တို့ကတယောက်နဲ့တယောက်ဘယ်တော့မှမတူဘူးအမွာလည်းမတူဘူးအတူတူဖျားပုံးထင်ရှားအောင်ပန်းတိုင်ရအောင်ပေးရအောင်ကဲနံပါတ်4တဲ့နဲ့တောင်းကောင်းကြီးမင်္ဂလာကိုတဲ့အလေအလွတ်မလုပ်ပါတဲ့နဲ့တောင်းဖို့ဖိလိပ္ပုပြောတဲ့အချိန်မှာတစ်ဖက်စီတော့တလုံးတဝဒီမဟုတ်သခင်ခရစ်တော်က12ယောက်ကိုဝေခိုင်းတဲ့အချိန်မှာကျမ်းစာမှာမှတ်တမ်းမတင်စကားတခွန်းပြောတယ်အဝကျွေးပါအခုနာလို့အလှကျွေးဖို့မဟုတ်ဘူးမဟုတ်တစ်ဖက်စီမဟုတ်တော့ဘူးအဝကျွေးပြီးရင်အကြံကျွေးကောက်ပါမှားထားလိုက်လို့အဲ့12တော့ထွက်လာတာလူကသိခက်တယ်ဗျမရှိရင်တော့အသေးအတန်ဖင်မှုကောင်းထောင်ပြီးတော့ဖះကိုအပူကတ်တယ်ရှိလို့အိတ်ဖောင်းလာပြီးဆိုစိတ်ပြောင်းတယ်ခင်ဗျားတို့ဟုတ်သလားသခင်ခရစ်တော်သာမမာခဲ့ရင်အဲ့12တောင်းရဲ့ငါးတွေမှုတ်ပြန့်ကျဲနေပါအလေလွဲ့မယ်ဒါဖះကမကြိုက်ဘူးအဝစားပြီးရင်ဘာလုပ်ရမလဲအကြံကျွင်းကောက်ကဲခင်ဗျားတို့ကျွန်တော်မေးမယ်ခင်ဗျားတို့အိမ်ကိုကျွန်တော်မရောက်ဘူးเนาะဟိုဆရာမအိမ်တော့ရောက်ပြီညနေကခဏသွားရှုတောင်းမရောက်ဘူးခင်ဗျားတို့အိမ်မှာမလိုအပ်ဘဲနဲ့ဝယ်ထားတယ်ခင်ဗျားတို့အတုံးလည်းမပြုတ်အိမ်လည်းရှုပ်နေတာအကုန်ရှိကဲကျွန်တော်အတင်းသားပဲပြောရအောင်ခင်ဗျားတို့အတင်းတော်ကပထမဦးဆုံးရောက်တော့ဖိပြီးတော့မပြောရဲဘူးကျွန်တော်အတင်းတော်မှာတငယ်ချင်းကတမောတာလေးလွာမှာမင်းကငါအိမ်မှာဇနီးတယ်နဲ့သမီးလေးပဲရှိတလားတစ်ခါလာရှုတောင်းမင်းအားတဲ့အချိန်ငါမိမနဲ့ဖုန်းဆက်တလားတစ်ချိန်သွားတယ်ကျွန်တော်အတင်းတော်မှာခင်ဗျားတို့ရဲ့အမျိုးတွေရန်ကုန်မှာရှိတယ်တိုက်ခန်းမှာပဲနေရတယ်ခင်ဗျားတို့နေကြီးမှမနေရဘူးတိုက်ခန်းနေလို့တကားဖွင့်တိုင်းပထမဆုံးတွေ့တဲ့အရာဖနက်စင်သားမင်းတစ်ယောက်ပဲရှိတယ်ဖနက်စင်အရန်30 40လောက်ရှိကျွန်တော်ကလည်းမနေနိုင်လူတစ်ယောက်ကပတ်စံဘလောက်ပဲချမ်းသာဖနက်တစ်ခါရှိရင်တရံပဲရှိရမင်းတို့သားမင်း2ယောက်ပဲအရန်30လောက်ဘယ်လိုများရှိတာလဲဆရာတဲ့ရန်ကုန်မှာတင်းဦးဆရာလုပ်ပြီးပိန်းလိုက်တာမင်္ဂလာဆောင်သွားရင်တမျိုးဈေးသွားရင်တမျိုးဖះရောင်းသွားရင်တမျိုးအိမ်ညီမတမျိုးကမလောက်တော့အဲ့ဒါအလေအလွင့်လောက်တာမဟုတ်ဘူးလားကျွန်တော်အတင်းသားအိမ်ခင်ဗျားတို့အိမ်လည်းဒီတိုင်းပဲအိတ်ဖောင်းလိုက်ရင်စိတ်ပြောင်းတယ်အလေအလွင့်လောက်သုံးတာကိုဖះကအားပေးရနော်ဖြုံးတာကိုအားမပေးဘူးဟုတ်ခင်ဗျားတို့က
တောင်ကူမှာစူပါမားကတ်သွားမယ်တန်းဆိုတဲ့ဖိုးခိတ်သွားတိုက်ဆေးကုန်လို့သွားတယ်အိုးရှင်းမှာစူပါမားကတ်မှာသွားတာကတော့သွားတိုက်ဆေးဝယ်ဖို့ပါဒါပေမဲ့ကြည့်တဲ့ဥစ္စာတွေဟိုနှခမ်းနေဘူးလေးဟာငါစီမှာအယောင်မရှိဝယ်သွားတယ်ဝယ်ပြီးတော့ကုန်အောင်သုံးတာလည်းမဟုတ်ပဲနဲ့အိမ်ရှုပ်နေတယ်လူများကိုပေးသလားသူကမပေးဘူးရှုပ်နေတဲ့အိမ်ထဲမှာအများကြီးပဲဟုတ်တယ်လားဒီမှာရှိတဲ့အသင်းတော်ကအသင်းသားတွေမဟုတ်တဲ့ပုံစံနဲ့မကြည့်နဲ့အဲ့ဒါဖြုံးတာကိုဖျားမကြိုက်ကဲတောင်းကူမှနေတယ်ခင်ဗျားတို့ဝင်တာဝင်တဲ့ထွက်တဲ့ဝင်ပြီလောက်တလားဘာအလုပ်လုပ်နော်လောက်တလားကျွန်တော်ပြောတာနားမလည်ဘူးလားပြောဖို့ခက်နေတာဖြေဖို့ခက်နေလို့လားခင်ဗျားဝင်တဲ့ဝင်ဝေးထွက်တဲ့ဝင်ဝေးလောက်တလားရှင်းရှင်းလင်းလင်းမကြောက်ဘူးလောက်တယ်လို့မလောက်တယ်လို့ဟုတ်မဟုတ်ဖြစ်နေကိုအတိဆုံးပဲလေကိုရဲ့မီးဖို့ချောင်းမှာကိုအတိဆုံးပဲလေကိုစီမံခန့်ခွဲရတာလောက်တာမလောက်ဘူးလားကဲမလောက်ဘူးဆိုတာအများစုဖြစ်တယ်မြန်မာပြည်မှာလေကဲမလောက်ရချင်းဇက်လန်းကိုထပ်ပြီးစစ်တာခမားနှိပေါ့တကယ်သုံးလို့မလောက်တာလားဖြုံးလို့မလောက်တာဖြုံးလို့မလောက်ဘူးဆိုရင်ဘုရားသခင်လည်းမတတ်နိုင်ဘူးဟုတ်လားဒါပေမဲ့ဖြုံးတာကိုရက်လိုက်ပါလို့လေကျွန်တော်ဖိမပြောရဘူးခင်ဗျားတို့ကဘုရားသခင်ပြောတာတော့မှနားထောင်ခြင်းတဲ့လူတွေမဟုတ်ဘူးဖြုံးတာကိုနည်းနည်းလျှော့လိုက်ဖြုံးတာကိုနည်းနည်းလျှော့လိုက်ဘာဖြစ်လို့လဲအခုကျမ်းစာတင်ပြီးရင်ပတ်စံနဲ့ခေါင်းကိုက်ရမယ်ပတ်စံနဲ့မျက်နှာငယ်ရမယ်ပတ်စံနဲ့အောက်ကျရမယ်ပတ်စံနဲ့တညလုံးအိတ်မပြောဘူးပတ်စံနဲ့ကို့မောင်တော်မအချင်းချင်းတော့မျက်နှာငယ်ရတဲ့ဘဝမျိုးမရောက်စီခြင်းလို့ကျမ်းစာတင်ပြီးရင်ကျမ်းစာတင်ပြီးမဟုတ်ဘူးနေ့စဉ်အသက်တာမှာအကျွေးကင်းရမယ်ဒါဆိုရင်ဖြုံးတာကိုကျွန်တော်တို့ရှော့လိုက်ပါရက်ပါလို့ဖြတ်လိုက်ပါလို့ကျွန်တော်မပြောရဘူးဘုရားသခင်တော်ပြောလို့မရတာဒီမျက်လုံးတွေကိုကြည့်ရနည်းနည်းလျှော့လိုက်ပတ်စံနဲ့မျက်နှာလေးအခုကဘာကျော်ပေါ့တထေးကြီးသူဘာတူလဲဆိုဘီဂိတ်သူ့ရဲ့အထုပ်ပတ်တိကိုကျွန်တော်ဖတ်တာကြိုက်တာဒီအများကြီးတည်းတစ်ခုပြောကြည့်ရမိဘတွေကိုသားသမီးကိုပတ်စံနဲ့မျက်နှာငယ်တာကြုံစေချင်လားမကြုံစေချင်ဘူးဆိုရင်တစ်ခုပဲလုပ်ကိုသားကိုသမီးကိုဖြုံးတာနဲ့သုံးတာနဲ့ခွဲခြားတတ်အောင်သင်ပေးပါတချို့ကမဟုတ်ဘူးခွဲခြားတတ်အောင်မသင်ပေးဘူးသား10တန်းအောင်တယ်သူ့မှာဖုန်းရှိတယ်ပပဖုန်းထပ်ဝယ်ပေးမင်းဖုန်းပြတ်အောင်မသုံးဘဲနဲ့တော့ငါမဝယ်ပေးနိုင်မဟုတ်ဘူးကျွန်တော်တချို့အမိပါတွေကငါတို့ရှိတဲ့ပတ်စံအကုန်လုံးသားအတွက်ပဲသမီးအတွက်ပဲနောက်ပိတ်ဆုံးသားသမီးတွေဟာပတ်စံအလွန်အကျွံသုံးရရင်ဘာဖြစ်လဲဝက်စာစားရပျောက်တော်သားဖခင်ကိုလေတရားဟောဆရာကြီးအကုန်လုံးကဝဲခန်းကြူတဲ့အတွက်ဖះနဲ့တူတယ်ကောင်းတယ်မှန်ပါတယ်ဒါပေမဲ့ကျွန်တော်ကအဲ့လိုမတွေးဘူးအဲ့ဖခင်ဟာသားငယ်အမွေတောင်းတဲ့အချိန်မှာပေးလိုက်တဲ့အတွက်အဲ့သားဟာပတ်စံကိုစီမံခန့်ခွဲမှုအားနည်းနေတဲ့အချိန်မှာပေးလိုက်မိတာအဖေရဲ့အဖြစ်ပဲဝက်စာစားရတယ်ကိုသားသမီးတွေကိုပတ်စံများများပေးသုံးတဲ့မိဘတွေရဲ့သားရည်သမီးတွေကဝက်စာကိုစားရတယ်ဒါကြောင့်ကျွန်တော်တို့အားလုံးသားသမီးတွေကိုသုံးတာနဲ့ဖြုံးတာနဲ့ခွဲခြားတတ်အောင်သင်ပေးပါပတ်စံနဲ့ခေါင်းကရတဲ့ဘဝလွတ်မြောက်မှာဖြစ်တယ်တော့ဘုရားသခင်ကသုံးတာကိုဘာဖြစ်လဲအားပေးတယ်ဖြုံးတာတော့မလုပ်ပါဘူးအဝကျွေးတယ်အကြံကျွေးဟာတခြားနေရာမှာတခြားသူအတွက်ကောင်းကြီးမင်္ဂလာဖြစ်စေဒါကတော့နံပါတ်4ကဲနံပါတ်5
ယောဟန်ခန်းကြီး6အငယ်15ကိုဖတ်ကြည့်အောင်အားလုံးအတူတူဖတ်ရအောင်ထိုသူတို့သည်အနိုင်အထက်ပြုမိကြောင်းကဲအားလုံးညီညီညာတန်အကျယ်ကျယ်နဲ့ဖတ်ကြည့်အောင်1 2 3ဒီနေရာမှာသခင်ယေရှုကကျွန်တော်မေးခွန်းတစ်ခုမေးမယ်ပရိသတ်ကိုမုတ်ကျွေးတာဘာရည်ရွယ်ချက်လဲဘာရည်ရွယ်ချက်လဲသခင်ယေရှုကမုတ်ကျွေးတာပရိသတ်ကမုတ်စားပြီးတဲ့အချိန်မှာဘယင်နေရာတင်မြောက်သခင်ယေရှုလက်ခံလားလက်မခံလက်ခံရင်ဘာဖြစ်မလဲသခင်ယေရှုဆိုတာလေမုတ်ကျွေးပြီးတော့ဘယင်ဖြစ်တဲ့ကောင်ပဲအခုရွေးကောက်ပွဲတွေရောက်လာပြီတခါမှဘာဖြစ်လဲအမတ်ဖြစ်ပြီးကိုယ်စလဲလောင်းဖြစ်ပြီးသူတို့ထိုင်ကုန်ပေါ်ရပြီးဆိုရင်ဘာမှနားမထောင်ဘူးပြည်သူတွေသူတို့မဲရဖို့ဆိုရင်ညနေကြိုသွေးပြီးတော့ဘာဖြစ်လဲလမ်းတွေမှာမဲဆွဲတယ်ခင်ဗျားတို့စေတနာရှိလို့လမ်းခင်းပေးတာမဟုတ်ဘူးဒီနေ့မြန်မာပြည်မှာအလူအတန်းပေးတာနောက်ွယ်မှာထောင်ကိုမြင်လို့ຢာကိုဆွတ်လာစဉ်းစားကြည့်အောင်အလူပေးတာအော်ပီဂျေကာတွန်းတစ်ခွက်ကျွန်တော်ဖော်ပြခြင်းတယ်တထေးကြီးကသူ့ဘက်ဒီမိမရေးတဲ့ညစာကိုတော့တဲ့စီဒိုနာဟိုတယ်မှာပဲသွားစားတော့မယ်ကောင်းတယ်ရှင့်ရဲ့မွေးနေ့ဆိုတော့ညနေ9 နာရီလောက်လင်မယားနှစ်ယောက်ကားပါကင်ထဲဝင်လာစီဒိုနာဟိုတယ်မှာတောင်းစားတဲ့သူကကျွန်တော်ကိုတဲ့ထမင်းမိုးလေးများပါဘာဖြစ်လို့လဲထမင်းမစားရတာ3 ရက်ရှိတထေးကလည်းလူကျင်စိတ်ပေါက်နေတယ်သူ့မွေးနေ့လည်းဖြစ်တယ်သူ့ရဲ့ပတ်စံရဲ့ဇီးကိုဆွဲဖွင့်လိုက်အဲ့တော့1000တန်မထွက်သေးဘူး1000တန်တစည်းကို3 သိန်းအဲ့မှာမိမကသူ့ပြောရှင်မလောက်တာလေငါလူမလို့လေမလူရဘူးတဲ့မဟုတ်ဘူးမိမငါလူချင်းစိတ်လည်းပေါက်နေတယ်ငါမွေးနေလည်းဖြစ်တယ်မင်းမတားနဲ့တောင်းစားတဲ့သူရှေ့မှာစကားများနေနောက်ပိတ်ဆုံးတော့မိမကတထေးမကစကားတစ်ခွန်းပြောတယ်အဲ့စကားတစ်ခွန်းကိုနားထောင်ရအောင်မင်းဘာဖြစ်လို့ငါအလူကိုတားတာလဲတထေးမတည်င်းစာထဲမှာမပါဘူးနားလေလားဒီမှာတည်င်းစာထဲမှာလူရဲတန်းတဲ့ထဲမှာဂျာနယ်ထဲမှာပါနေတာထောင်ကိုပြင်လို့ရာကိုစစ်တာသူတို့လူတာသူတို့လောက်ပိုင်ခွင့်ပါမစ်လူချင်းအာနာပိုင်အဖွဲ့အစည်းတွေလူတာတန်းတာတည်င်းစာထဲမှာမပါဘူးကဲဒါကတော့သာသနာ့ဘလူတွေလောက်တာပါကျွန်တော်ဘုရားเจ้าမှာဟောလူတာတန်းတာတွေအဲ့လိုမျိုးရှိသလားတခင်ခရစ်တော်ကလူတာတန်းတာကိုဒီဘက်လက်ကထဲ့တာဒီဘက်လက်ကမသိပါစေနဲ့ဟုတ်သလားအခုဘုရားเจ้าတော်တော်များများကျွန်တော်ရောက်တယ်နာမည်တွေထိုးထားတယ်ကပီးကြောက်စာတွေထိုးထားတယ်အဲ့တခင်ယေရှုလောက်ခိုင်းတဲ့အရာဟုတ်သလားမဟုတ်ပေမဲ့ဘုရားเจ้าထဲမှာဘာဖြစ်လို့ရှိတာလဲသင်းဆရာနဲ့အတူအလူခံတဲ့သူတွေကိုဘာဖြစ်လဲတိုက်တော်လို့အဲ့ဒါကျမ်းစာနဲ့မညီခမညာလှူပြီးရင်မေးလိုက်ပါအခင်ရှုရဲ့နီးတော့လှူပြီးရင်မေးလိုက်ပါအခုကျွန်တော်တို့လူတွေရဲ့နီးရတော့ဒီကောင်ငါကူညီထားလို့လူဖြစ်လာတာငါကျွေးတဲ့ထမင်းအတောက်လိုက်တော့မှထွက်လာအောင်မယ် तू ကပြီးတာနည်းနည်းပြောတာများများကြုံဘူးလားကျွန်တော်အမျိုးတွေမှာရှိတယ်तू ကလူတာကမမေ့ဘူးကျွန်တော်ကပြောင်းပြန်အလူမတက်တာလို့လူများကို
အကူအညီယူလို့ရမိရင်လည်းမသိချင်အားဆောက်သခင်ယေရှုကပြောတယ်မင်းလူရင်တဲ့မေ့လိုက်ပါမင်းမတက်တာတို့လူများကိုယူမိရင်ကျေးဇူးတစ်သက်လုံးပြန်ဆက်အခုသခင်ယေရှုကဘယင်နေရာတင်မြောက်တာလက်ခံမိရင်သမိုင်းရပြောင်းတော့သခင်ယေရှုကမုတ်ပေးပြီးတော့ဘယင်ဖြစ်တဲ့လူပဲဘာမှအထင်ကြီးစရာမရှိဘူးအခုရွေးကောက်ပွဲမှာသူတို့အမတ်တွေရဖို့အတွက်ကျွန်တော်မဲတပြားထည့်ရအဲ့မဲတပြားရဲ့နောက်ွယ်မှာအယောအစားတွေအပေးယူမဖြစ်ဖို့လိုအပ်တယ်အလူတန်းလုပ်တဲ့အခါမှာကျွန်တော်တို့အားလုံးစိတ်ရှင်းလက်ရှင်းနဲ့လက်ပြတန်းတဲ့လူတန်းချင်းတည်တာလေဘုရားသခင်ရှေ့မှာကောင်းကြီးမင်္ဂလာဖြစ်တယ်ဒါကတော့သခင်ယေရှုကဲနံပါတ်6ခလေးဒီခလေးဟာကျွန်တော်မေးခွန်းမေးမယ်ယောက်ျားလေးလားမိန်းကလေးလားကဲပြိတ္တတွေဖြေကြည့်ပါဦးဒါမုတ်ငါလုံးနဲ့ငါးနောက်ကောင် Sunday School ခလေးဘွားတွေကျွန်တော်သိပြီးသားပဲယောက်ျားလေးလားမိန်းကလေးလားဘာလဲသူကအခုကယောက်ျားလေးရလဲမိန်းကလေးပြောင်းနေခေမိန်းကလေးရလဲယောက်ျားလေးပြောင်းနေခေအိမ်သာသွားလို့ရှိရင်ဂျာမသူတို့ကကြားလဲဟုတ်တယ်လို့မလဲဟုတ်တယ်လို့အဲ့လာကြီးခေါင်းလေးထုတ်ထားလိုက်ယောက်ျားလေးနဲ့မိန်းကလေးပဲစဉ်းစားရအောင်ဒီကလေးဟာယောက်ျားလေးလားမိန်းကလေးလားကဲယောက်ျားလေးအားလုံးသဘောတူလားကျွန်တော်ကမတူဘူးကျမ်းစာကပြောတာပဲလက်ခံရအောင်ကဲကျမ်းစာဖွင့်ကြည့်အောင်ယောက်ျားလေးတို့ရေးထားရင်ကျွန်တော်ကခင်ဗျားတို့ပြောတာထောက်ခံတယ်ယောက်ျားလေးတို့မပြောထားပဲနဲ့ခင်ဗျားထင်တာကိုကျမ်းစာထဲမှာကိုထင်တာကိုပြောရင်တော့မှားတယ်ယောဟန်ခန်းကြီး6အငယ်8နဲ့9ဖတ်ကြည့်အောင်ယောက်ျားလေးလို့ပြောထားလားသူငယ်လို့ပြောထားတယ်ဟုတ်လားသူငယ်ဆိုတာယောက်ျားလေးလားမိန်းကလေးလားယောက်ျားလေးဟုတ်လို့လားသူငယ်ဆိုတာဆရာယောက်ျားလေးပေါ့သူငယ်မမိန်းကလေးပေါ့အဲ့ဒါကိုလိုရာဆွဲတာယောက်ျားလေးလည်းမဖော်ပြထားဘူးမိန်းကလေးလည်းမဖော်ပြထားဘူးသူငယ်ဆိုတာကရင်ကျမ်းစာမှာတော့ယောက်ျားလေးတို့ရေးတာဖိုးတာဟုတ်လားခလေးအရွယ်မရောက်တဲ့သူငယ်ဆိုတာခလေးကိုပြောတာဒါဆိုဒီနေ့ကနေကျမ်းစာဖတ်ရင်ကိုထင်တာကိုကိုယ့်အကိုရှောက်မပြောကြည့်ကျမ်းစာအတိုင်းပဲပြောကြစို့အားလုံးသဘောတူလားကဲဒါဆိုသူငယ်ယောက်ျားလေးဖြစ်တာမိန်းကလေးဖြစ်တာမဖော်ပြထားဘူးကျွန်တော်ဒီကျမ်းစာကိုဖတ်တာမကျင်တတ်ဘူးဘာကြောင့်မကျင်တတ်လဲဒီခလေးလက်ထဲကမုတ်နဲ့ငါပေးလိုက်လို့နမိတ်သက်တာဖြစ်တာဒါပေမဲ့အဲ့ခလေးနာမည်မပါဘူးပါတာနာမည်ကဲယောဟန်ဟာဒီခလေးကိုတွေ့လားမတွေ့ဘူးလားအန်ဒရီကခေါ်လာတယ်မုတ်နဲ့ငါဒီခလေးကိုယောဟန်ကျမ်းရည်တဲ့သူယောဟန်တွေ့လားမတွေ့ဘူးလားတွေ့တာပေါ့မတွေ့ဘဲနဲ့နေမလားဒါပေမဲ့နာမည်မမေးမိလို့ဒီတဲ့အခါမှာသူငယ်တယောက်ပဲလို့ရေးတာလားမဟုတ်ဘူးပြောချင်တဲ့စကားတစ်ခွန်းရှိလို့ဒါကဘာလဲဆိုတော့ခင်ဗျားတို့လူကြီးတွေလေပြောချင်လို့ဘာပြောချင်တာလဲဆိုခလေးကနာမည်ပါသည်ဖြစ်စေမပါသည်ဖြစ်စေပြဿနာမရှိဘူးခင်ဗျားတို့လူကြီးတွေကနာမည်မပါပြဿနာရှာတယ်ဒီအသင်းတော်မှာပွဲလုပ်တယ်ခရစ်စမတ်လုပ်တယ်ဒါမှမဟုတ်ရှင်နှစ်သစ်ကူးလုပ်တယ်ဒါမှမဟုတ်ရှင်ကျေးဇူးတော်ချီးမွမ်းခြင်းလုပ်တယ်အသင်းတော်မွေးနေ့လုပ်တယ်ဆိုပါစို့ကိုကတကယ်လုပ်ရတာနဲ့နာမည်မပါတာကြုံဘူးလားသင်းဦးဆရာကကိုယ့်ကိုခောက်ထားတာဖယ်ထားတာခြံထားတာမလုပ်တဲ့သူကနှမ်းဖြူပြီးတော့နေရာယူသွားတာခင်ဗျားတို့ရင်ဘတ်ထဲမှာအဲ့လိုနာကျင်တဲ့အရာတာရှိဘူးလားကျွန်တော်ပြောတာနားလေလားရှိဘူးလားက
ကဲမရှိဘူးဆိုရင်ခင်ဗျားဟာဒီအသင်းတော်မှာဘာတစ်ခုမှမလုပ်တဲ့သူရင်မက်နဲ့မလုပ်တဲ့သူအိမ်ဖြစ်ပဲဝတ်ချစ်တန်းကြီးပဲဖျားကောင်းခေါင်းလောင်းခေါင်းဝင်လာတယ်အလူငွေထည့်ပဲပြန်သွားတယ်ဒီလောက်ပဲဒီအစ်စ်ပဲအဲ့ဒါမကောင်းဘူးကဲကျွန်တော်တို့ဒီမှာရှိတဲ့သူတွေအားလုံး line ပေါ်မှာရှိတဲ့သူတွေအားလုံးနာကျင်တဲ့အရာသာရှိတယ်လို့ပဲသတ်မှတ်ရအောင်အားလုံးသဘောတူလားကဲရှိတယ်ဆိုရင်ခင်ဗျားကကျေးဇူးတော်ချီးမွမ်းပါတယ်လို့ဘယ်တော့မှမလုပ်ဘူးခင်ဗျားတို့လူကြီးอ่ะဒီအသင်းတော်မှာသင်းဥဆရာအဲ့လိုကိုကတကယ်လုပ်ရတာနဲ့နာမည်မပါဘူးမလုပ်တဲ့သူကနှမ်းဖြူပြီးနေရာယူသွားရင်တောင်ကူမှာဖះเจ้าနေအများကြီးဘာမိမြန်မာအသင်းတော်သွားတက်မယ်သင်းဥဆရာကိုစိတ်ဆိုးတဲ့စိုင်းအမတ်လက္ခဏာလုပ်ဘူးသလားမလုပ်ဘူးတဲ့ပုံစံနဲ့မကြည့်နဲ့ကျေးဇူးတော်ချီးမွမ်းနိုင်သလားသင်းဥဆရာကခောက်ထားတာဖယ်ထားတာခြံထားတာကြုံရရင်ချီးမွမ်းနိုင်သလားမချီးမွမ်းနိုင်ဘူးတဲတော့သခင်ခရစ်တော်ကပြောသူငယ်ကဲ့သို့မပြောင်းလဲရင်ကောင်းကင်ဘုံမရောက်ဘူးဒါကြောင့်ကျွန်တော်တို့အားလုံးကျွန်တော်တည်သွားရင်လေကျွန်တော်ကောင်းကင်ဘုံရောက်ကျမ်းစာမှာနာမည်မှတ်တမ်းခြင်းမခံရတဲ့ဒီလူငယ်ရဲ့သူငယ်ရဲ့နာမည်ကိုသွားမိပါကျမ်းစာထဲမှာလေနာမည်မပါတဲ့သူရှိတယ်ဘိုလ်ချုပ်မူကြီးနေမယ်အိမ်မှာနေတဲ့ကျွန်မပဲပြောတယ်နာမည်မမှတ်ဘူးသူ့ကျွန်မကပြောလို့လူနာဆွဲတယ်ဆိုတာပျောက်တာအဓိကတရုပ်ဆောင်ကကျွန်မဒီပွဲမှာအဓိကတရုပ်ဆောင်ကဒီကလေးနာမည်မပါဘူးခင်ဗျားတို့ဘဝမှာတကယ်ရင်ပတ်နဲ့လှုပ်ပြီးနာမည်မပါတာထပ်ကြုံအောင်ပါအဲ့ဒီအချိန်မှာကောင်းကင်ဘုံမှာနာမည်ပါတယ်ဆိုတဲ့စိတ်နဲ့ကောင်းတဲ့အလုပ်ကိုမပြစ်ဘဲနဲ့ဆက်လုပ်ရအောင်ဒါမှသာလေပြဿနာရဲ့အထက်ကကောင်းကြီးမင်္ဂလာနဲ့ဖရာဘုံဖြစ်ချာနားလည်မလားကျွန်တော်တို့2026ခုနှစ်ကုန်ရင် report တင်ကောင်းတဲ့ result ရဖို့ကျွန်တော်တို့ကိုတားဆီးထားတာကပြဿနာအဲ့ပြဿနာကိုမဖြေရှင်းနိုင်တဲ့နီးကိုမရတဲ့အတွက်ပြဿနာနဲ့ရှုပ်ရှက်ခတ်နေပြဿနာအောက်မှာဘုံမထင်ရှားတဲ့ခရိယန်သင်းဥဆရာကြီးဖြစ်ဒီနီးကိုကျင့်သုံးရအောင်ကဲတုတ်တန်ကျမ်းကိုကျွန်တော်အကြံပြုခြင်းတယ်တစ်နေ့လုံးကျမ်းစာဖတ်ရင် daily bread တစ်နေ့လုံးကျမ်းစာဖတ်တဲ့ program တွေရှိတယ်ဒါနဲ့အတူကျွန်တော်အကြံပြုခြင်းတယ်တုတ်တန်ကျမ်းကိုနေ့လိုက်ဖတ်ရအောင်ဘာဖြစ်လို့ဖတ်ခိုင်းတာလဲဆိုပြဿနာကိုဖြေရှင်းတဲ့ wisdom နီးကိုရှောလမုန်ကရေးထားတာကမ္ဘာပေါ်မှာပညာအရှိဆုံးကရှောလမုန်ပဲဖြစ်တယ်သူ့ကျမ်းကိုဒီနေ့ကျွန်တော်ဖတ်တယ်3ရက်နေ့ဖတ်တယ်4ရက်နေ့ရောက်ရင်တစ်ခါဖတ်တယ်31ရက်ဆိုရင်တစ်လတစ်ကပြန်စားရကျွန်တော်တို့အိမ်တိုင်းမှာဘဝတိုင်းမှာကိုယ်ညံနဲ့မမီတဲ့ပြဿနာရှိတယ်အဲ့ဒါဆိုရင်ဖျားစီယာ wisdom ရဖို့တုတ်တန်ကျမ်းကိုနေ့လိုက်ဖတ်ပြီးပါပြဿနာရဲ့ကီးတော့ချက်တော့ဖြစ်တယ်ဖွင့်လို့ရတယ်ဒါတော့သခင်ခရစ်တော်ရဲ့ပြဿနာစီမံခန့်ခွဲခြင်းနဲ့အတူတုတ်တန်ကျမ်းကိုဒီနေ့ကစပြီး12ခေါက်ဖြစ်ရ12လရှိတယ်အဲ့လိုဖတ်ရင်းနဲ့တွေ့ကြုံရတဲ့ပြဿနာဖရားရဲ့ wisdom နဲ့ဖြေရှင်းနေ2026ခုနှစ်နောက်ဆုံးသောရက်ရောက်ရင် report တင်ရင်ကုန်တူးထွက်ကြပါနားလည်မလားကဲဆက်သွားကြည့်ရအောင်အချိန်နည်းနည်းရဘုံ9လုံးနဲ့9နဲ့တောင်ပါတဲ့တရားနာပရိသတ်ကလူ9000ယူလူမျိုးတွေကဘယ်လိုသတ်မှတ်လဲအရွယ်ရောက်ပြီးသားယောက်ျားတွေပဲသတ်မှတ်တာမိန်းကလေးနဲ့ကလေးမပါဘူးဒါပေမဲ့သခင်ယေရှုရဲ့တရားပွဲကိုရောက်နေတယ်နော်ဒါပေမဲ့ပရိသတ်အစ်စ်တွေကနည်းနည်းလေးပဲဒီနေ့ကဘာကြီးမှာလည်းခရိယန်ဘာသာအများဆုံးပဲသခင်ယေရှုအတိအမှတ်ပြုတဲ့ပရိသတ်ကလူနည်းစုပဲ
ကိုကဘယ်ပြိတ္တထဲမှာပါတယ်ဆိုတာကိုဆက်ပြီးလေ့လာရအောင်ကဲယောဟန်ခန်းကြီး6အငယ်1နဲ့2ဖတ်ကြည့်အောင်နမိတ်လက္ခဏာမြင်ချင်လို့လိုက်တဲ့ပြိတ္တယောဟန်ခန်းကြီး2မှာကာနာမြို့မင်္ဂလာဆောင်မှာရေရစပြည့်ရေတောက်ပြီးတဲ့ပြိတ္တတွေဟာသူတို့ပြန်ပြောတယ်သခင်ခရစ်တော်ဒီရေရစပြည့်ရေတောက်လို့ကောင်းလိုက်တာအဲ့ဒီသတင်းကိုကြားတဲ့အခါမှာဒီတရားပွဲမှာလဲသခင်ယေရှုဟာနမိတ်လက္ခဏာထပ်လုပ်အောင်မယ်လို့မြင်လို့တရားပွဲကိုလာတာတရားကိုနာကျင်လို့လာတာမဟုတ်ဘူးအခုအသင်းတော်တိုင်းမှာမြန်မာပြည်မှာနာမည်ကြီးတဲ့ဆရာကြီးလာရင်ဖခင်เจ้าလူပြည့်နာမည်ကြီးတဲ့ဆရာကြီးလာဟုတ်သလားနာမည်မကြီးတဲ့သူတွေလာရင်ဖခင်เจ้าကခုံမပြည့်ဘူးအခုခုံပြည့်တာမပြည့်ဘူးကိုသိပညာရှိနာမည်ကြီးတဲ့ဆရာကြီးတေဂီတာပညာရှင်တွေလာရင်လူပြည့်တယ်တခါမှဖခင်เจ้าမရောက်တဲ့သူတွေထိတ်ဆုံးမှထိုင်ပြီးတော့ငါ့ကိုနေရာဥထားမင်းကငါပုတ်ဖို့ပြီဒေသန်ရှင်စုံတင်းပါယတနာဥအတန်နားထောင်ခြင်းကိုချစ်ဆမ်းမောင်ရဲ့ခိတ္တဘလို့တီးတယ်လက်နဲ့တီးတာလားခြေထောက်နဲ့တီးတာလားသွားနဲ့တီးတယ်လားမြင်ချင်လို့တခါမှဖခင်เจ้าလာမတက်တဲ့သူတွေထိတ်ဆုံးမှပဲနာမည်ကြီးတဲ့သူတွေလာရင်ဖခင်เจ้าပြည့်တယ်ဒါညင်းလို့မရဘူးဒါပေမဲ့အဲ့ပြိဿက်ကအစ်စ်မဟုတ်ဘူးသူ့ရဲ့ကြော်ကြားမှုမျိုးကြီးအတန်ကြားချင်လို့လာတာဓမ္မဘီမှာရှိတာရှိတယ်အခုကျွန်တော်လာတာဖခင်เจ้าမပြည့်ဘူး ICY ခေါ်လိုက်ကြည့်ဖះเจ้าတော့မဟုတ်ဘူးဝင်းတစ်ခုလုံးပြည့်ကျက်ဒါကနမိတ်လက္ခဏာကိုပြင်ချင်လို့လိုက်တဲ့ပြိတ္တကဲဒုတိယယောဟန်ခန်းကြီး6ငယ်29အကြည့်အောင်ကျွန်တော်လိုချင်တဲ့စာသားမုံကိုစား၍ဝတော်ကြောင့်သခင်ခရစ်တော်ကမုတ်အရေးမကြီးဘူးလို့မပြောဘူးနော်သူနမိတ်တဲ့ခါမုတ်ကိုနမိတ်တဲ့မုတ်ကလည်းငါးတက်ကောင်တုတ်တယ်ဒါပေမဲ့ပြိတ္တကသခင်ယေရှုရဲ့တကိုးကထွက်လာတဲ့မုတ်ကဲတောင်ကူမှာဘယ်မုတ်အကောင်းဆုံးလဲမုတ်ဟင်္ကာတောင်ကူမုတ်ဟင်္ကာတခြားမြန်မာပြည်မှာမုတ်ဟင်္ကာအကုန်လုံးတဲ့ကောင်းလားတောင်ကူရဲ့ treatment ကဘာလဲကော်ဖီမုတ်လားတန်တောင်ကော်ဖီမုတ်မြို့တစ်မြို့တွေမှာဆိုင်းနေရှိတယ်နော်မေမြို့ဆိုရင်ပန်းမြို့တော်မြို့ရဲ့ဆိုင်းအမတ်လက္ခဏာအခုကဘလောက်ပဲကောင်းသခင်ခရစ်တော်ရဲ့တကိုးကထွက်လာတဲ့မုတ်ကတော့မုတ်တိုက်တဲ့ပိုကောင်းတယ်အားလုံးသဘောတူလားကျွန်တော်တို့ကမစားဘူးလို့လေအဲ့ပြိတ္တထဲမှာကျွန်တော်တို့မပါလို့လေစဉ်းစားကြည့်လို့သူတို့ကအဲ့မုတ်ကိုစားပြီးတဲ့အခါမှာထပ်စားခြင်းတယ်သခင်ခရစ်တော်ကမုတ်ကိုစားတယ်မုတ်ထက်အရေးကြီးတာထာဝရအသက်ဒါဆိုကျွန်တော်တို့အားလုံးခင်ဗျားတို့အသင်းတော်မှာဘုရားရှိခိုးရ
အိမ်ဒီဖျားရှိခိုးအိမ်ရဲ့ကျွေးတဲ့အစားအသောက်ပေါ်မူတည်ပြီးတော့လူအတိုးအလျှော့ရှိကျွန်တော်တပည့်တွေကကျွန်တော်ကိုပြောတယ်ဆရာဖုန်းစကင်တဲ့အချိန်15သိန်းခွဲအစိုးရကိုသွင်းရတာဆရာကဖုန်းအခုမှစကင်တော့တဲ့ဆရာရှေ့မှာကျွန်တော်ကကင်ထားတယ်ဆရာကိုဖုန်းကင်တဲ့နီးစကဝတ်တွေပေးထားမယ်ကျွန်တော်ကလည်းဖုန်းစကင်ကျွန်တော်ဘယ်သူမှလည်းမသိဘူးပြောချင်လိုက်တာပတ်စံဘလောက်ကုန်ကုန်မြောက်အောင်သီးရတယ်လို့ပဲခင်ဗျားတို့လည်းဖုန်းစကင်တော့အဲ့လိုပဲမဟုတ်လားအခုတော့ဖုန်းပေကုန်တာများတာတော့သိမဆက်ရတော့စကင်တဲ့အချိန်မှာတပည့်တွေကကျွန်တော်ပြောတယ်ကောင်းပြီမိဘာပြောပဲငါ့ကိုဘာအကြံပေးချင်ဆရာတို့ကတရားဟောဆရာကျွန်တော်ဖျားเจ้าပါလေ CE ကညနေ9နာရီပြီးရင်ဟုံးဆဲသွားရအတင်းတော်လူငယ်အိမ်တွေပဲသွားရတာဒါကြောင့်အိမ်မှာတဲ့တရားဟောရင်အိမ်မှာအကျွေးမွေးတွေဆရာတွေကအရင်အသိဆုံးပဲဒါကြောင့်ဆရာနဲ့ကျွန်တော်စကားဝက်လောက်ရအောင်ဒီညပါတီဝိုင်းနဲ့တီးတယ်အကောင်းသားကျွေးတဲ့အိမ်ဂျံပေါက်တို့ကြေးဦးတို့ကြက်စီထမင်းတို့ IC လို့ပြောမြန်မာပြည်မှာ IC ကအကောင်းဆုံးပဲ software ဘူးတို့ထောင်ခဲ့တဲ့ IC ကလေအကောင်းဆုံးပဲဆရာဟုတ်ပြီဒုတိယတော့မုတ်ဟင်္ကာလို့အုံနှုတ်ခောက်ဆွဲလို့ကြာဆန်ချက်တို့သူ IC မဟုတ်ဘူးဆရာတင်ချာမှတ်ထားတော့တဲ့ဟုတ်ပြီဒါဆိုဘာဝိုင်းပြောရမလဲ lazy club နိုင်စော်တို့ကဲတက်တရရှိသေးရဲ့ဆရာတဲ့တက်တရတော့ပြက်တုံလက်တုံ23ပေါ့သူတို့အလဲကြတယ်လက်ကလည်းမထုတ်ရသေးဘူးဆိုရင်လက်ဖက်တုပ်လေးရင်သွေးချမ်းလေးထညက်ခဲလေးဆိုရင် IC လည်းမဟုတ်ဘူး lazy club လည်းမဟုတ်သူတို့ကအောက်ဆုံးပဲဒါကတော့ the tree band တောင်ကြီးသားတွေစောတာကြီးကိုသူကလို့ကျွန်တော်တင်ပေးတယ်ဟာကျွန်တော်ကမှတ်ထားတာပေါ့ကျွန်တော်စီးမှာတရားဟောတယ်အဲ့အိမ်လေကျွန်တော်တရားဟောရအဲ့အိမ်ကကျွန်တော်ဖះเจ้าပါလေကရင်တွေပဲရှိကြပေါ့ဗမာတွေလည်းလာတက်တယ်ဝတွေလည်းလာတက်တယ်လားဟုတွေလည်းလာတက်တယ်ရန်ကုန်ကိုပြောင်းလာတဲ့သူတွေဗမာလူပဲတရားဟောတယ်ဆိုတော့ကျွန်တော်တို့မှာလူမျိုးပေါင်းစုဝလူမျိုးတွေကကျွန်တော်တို့ဖះเจ้าနဲ့ဘေးနားမှာလာငားနေဆရာတဲ့သမီးတွေလည်းဖះเจ้าမှာတက်တဲ့အတွက်ဖုံးဆဲလက်ခံပေးပါကောင်းတယ်လက်ခံတယ်ကဲဘာကျွေးရင်ကောင်းမလဲဝလူမျိုးတွေဘာပဲကျွေးကျွန်တော်တို့လူငယ်ရအကုန်စားတယ်ဒါဆိုရင်ကျမတို့လူမျိုးရဲ့အကောင်းစားအစားအစာလူမျိုးရဲ့အစားအစာကျွေးမယ်ဘာလဲသူဝဆံပြုတ်ကျွန်တော်သိထားပြီဖះเจ้าကဆင်းလာပြီဖုံးတစ်ခုလာပြီအဲ့ဒီငယ်လေးပဲဆရာဒီညဘာတီဝိုင်းနဲ့တီးမလဲဝဆံပြုတ်ဆိုတော့ကျွန်တော် IC နဲ့ထဲလို့မရဘူး lazy club ထဲလည်းထည့်ရှင်တယ်ဒါပေမဲ့ကျွန်တော်ရန်ကုန်သားတွေကကျွန်တော်သိတယ်ဆံပြုတ်ဆိုတာနေမကောင်းမှစားရတာနောက်ပြီးဆိုကျွန်တော်အောက်ဆုံးပိုင်းကိုပြောလိုက် the tree band ပဲညီလေးကျွန်တော်တဲ့ဖះเจ้าစီကြီးလာဖို့နောက်ကျသွားတယ်တဲ့ဟုံးဆဲတော့လာမှာတဲ့ဒီညဘာတီဝိုင်းနေဆိုကျွန်တော်က the tree band ဆရာဘေးနားမှာလူရှိတာတဲ့လူမရှိဘူးလူမရှိတက်တက်ပဲပြောတော့ the tree band ဒီဘာကြီးလုံးမနေတယ်တက်တက်ပဲပြောတော့ကျွန်တော်ကဘာပြောလဲဆံပြုတ်ဒီလေးဘာဆံပြုတ်လဲဝဆံပြုတ်ဝလူမျိုးတွေကိုစော်ကားတာမဟုတ်ဘူးသူတို့ကတော့အကောင်စားပဲရန်ကုန်မှာတော့ဆံပြုတ်ဆိုရင်ကျွန်တော်တို့ကလူပမာစားဆံပြုတ်လို့ပြောတဲ့အခါသူလည်းကျွန်တော်လူပဲသူကလည်းရန်ကုန်သားပဲဆိုတော့ဆရာတဲ့ကျွန်တော်ဖះเจ้าကိုလာပြီးဟုံးဆဲတက်မဲ့လာရလန်းကနေပြီးတော့စုပ်ပြီးတော့ပြန်တော့မှာသူမကြိုက်ဘူးကဲခင်ဗျားတို့တောင်းမှာဒီအသင်းတော်မှာဖះရှိခိုးတဲ့အိမ်မှာအကျွေးမွေးအပေါ်မူတည်ပြီးတော့လူအတိုးအလျှော့ရှိတယ်ဟုတ်တယ်လားမဟုတ်တဲ့ပုံစံနဲ့မကြည့်နဲ့ကျွန်တော်ပြောပြမယ် IC ဝိုင်းဆိုရင်လေကြိတ်တိုးပဲနေမကောင်းတာတော့မှဟောငါလူမှုရေးအရာလေတွားဖို့ရှိသေးတယ်မျက်နှာတော့နည်းနည်းပြရမှာပေါ့ IC ဝိုင်းဆိုတိပြီးဆိုလူတွေကတားလာတယ်ကဲနောက်ဆုံးပိုင်း the tree band ဆိုရင်
ကျွန်တော်ဘယ်လိုလုပ်လဲငါသွေးပေါင်တက်တယ်ထင်တယ်စီးကြိုကလည်းခေါင်းကလည်းခက်နောက်နောက်ပဲတခါတည်းမသွားလဲရပါတယ်ခင်ဗျားတို့လုပ်ဘူးလားမလုပ်ဘူးတဲ့ပုံစံနဲ့မကြည့်နဲ့အိမ်ရှင်ရဲ့ချမ်းသာကြွယ်ဝမှုပေါ်မှာမူတည်ပြီးတော့လူအတိုးလျှော့ရှိတယ်တေချာတာကတော့အကောင်းသားကျွေးတဲ့အိမ်တွေကလူများတယ်အဲ့ဒါမုတ်ကိုစားပြီးဝါတော့ကြောင့်တရှင်းတက်ရအောင်ဒါအသင်းတော်သားများရှိတယ်နော်ခရိယန်ဖြစ်လို့အခွင့်အရေးလိုချင်တဲ့သူတွေဒါနှစ်ချင်းခံတဲ့သူတွေအများကြီးပဲမုတ်ကိုစားပြီးဝါတော့ကြောင့်အသင်းတော်တိုင်းမှာကြိတ်ကြိတ်တူဖြစ်တယ်အဲ့ဒါအစစ်ပရိသတ်မဟုတ်ဘူးဒါတတိယသွားကြည့်ရအောင်47ကနေ42ဖတ်ကြည့်ရအောင်ကဲ့ရဲ့ပြစ်တယ်ကျွန်တော်တို့ချင်းနဲ့စာတာကဲ့ရဲ့ပြစ်တယ်ကဲဒီပြိတ္တဟာသခင်ယေရှုမုတ်နဲ့ငါးကိုစားပြီးတာမစားရသေးဘူးလားစားပြီးတာမစားရသေးဘူးလားစားပြီးသခင်ယေရှုကျွေးတဲ့မုတ်နဲ့ငါးကိုစားပြီးသခင်ယေရှုပြဿနာချခရိယန်သင်းဦးဆရာတချို့နော်အမှုတော်ဆောင်ချုပ်အသင်းတော်လူကြီးတချို့ဖျားပေးတဲ့အသက်နဲ့အသက်ရှင်တဲ့အသင်းသားတချို့อ่ะဖျားပေးတဲ့အသက်နဲ့အသက်ရှင်ပြီးတော့ဖျားရဲ့အသင်းတော်သာသနာကိုခက်ခဲအောင်လုပ်တဲ့လူတွေအများကြီးပဲဘာသာတစ်ခုကပြက်တယ်ဆိုတာတခြားဘာသာကလာတိုက်ခိုက်လို့ဘယ်တော့မှမပြက်ဘူးကိုယ့်ဘာသာဝင်တွေဖြတ်မှပြက်တာဒီအုပ်စုက ICY ကဘိုက်ပြည့်ငြိမ်ငြိမ်လေးနေတယ်ဘာမှမပြောဘူးတော်သေးတယ်သခင်ခရစ်တော်ကျွေးတဲ့မုန့်နဲ့ငါးကိုစားပြီးသခင်ယေရှုကိုပြဿနာရှာတယ်အသင်းတော်တိုင်းမှာရှိတယ်အဲ့ဒီကတော့ပိုဆိုးသွားပြီဘိုက်ပြည့်လို့ငြိမ်တာပြဿနာမဟုတ်ဘူးပြဿနာကိုရည်ရွယ်ချက်ရှိရှာတဲ့သူတွေဟာစာတန်မာနပဲတရားပွဲတော့လာနေတယ်အုပ်စု၃စုကတယောက်တစ်မျိုးစီပဲနာမည်ကြီးဆရာကြီးလာရင်ခရမ်းကြည့်တယ်ဒုတိယကျွန်တော်တို့အားလုံး ICY ဆိုကြိတ်ကြိတ်တူတယ်တတိယဘိုက်ပြည့်လည်းငြိမ်ငြိမ်မနေဘူးပြဿနာကိုရည်ရွယ်ချက်ရှိကဲ့ရဲ့ဖြစ်တယ်ဒီသခင်ယေရှုဆိုတာယောသတ်နဲ့မာရိသားမဟုတ်လားငါတို့ငယ်တဲ့ကြီးတာတဲ့ခြာတိတ်လေးမဟုတ်လားကြီးကြီးကျယ်ကျယ်နဲ့ကောင်းကင်ကဆင်းသက်တဲ့မဟုတ်လို့ဘာလျှောက်ပြောနေတာလဲကဲ့ရဲ့ဖြစ်တယ်ကဲနောက်ဆုံးပြိတ္တယောဟန်ခန်းကြီး6ငွေ66ကနေ68ဖတ်ကြည့်အောင်လူ9000ပြိတ္တကြီးထဲမှာ12ယောက်ပဲကြတယ်။သခင်ခရစ်တော်ကဘယင်နေရာကျင်ရောက်တာလက်မခံတော့ပြိတ္တအားလုံးကဆုတ်ခွာသွားတယ်။အဲ့ဒီမှာသခင်ယေရှုကတပည့်တော်12ပါးအောင်မေးမင်းတို့လည်းဆုတ်ခွာသွားရင်ရတယ်တဲ့။ရှေ့မုံပေထုကကျွန်တော်တို့တည်တဲ့အထိသခင်ခရစ်တော်ရဲ့တရားပဲလိုက်လျှောက်။ပြိတ္တအစစ်အမှန်ဘယ်နှယောက်ပဲရှိတယ်။12ယောက်။အဲ့12ယောက်တော့တစ်ယောက်ပြုတ်သေးတယ်။ဂျူဒရှ်ကာယုကဲခင်ဗျားတို့အားလုံးမြန်မာပြည်မှာကဘာမှာခရိယန်ဘာသာလို့ကိုယ့်အကူတတ်မှတ်ထားတယ်ခရိယန်သင်းဦးဆရာအမှုတော်ဆောင်လို့တတ်မှတ်ထားတဲ့လူတွေဟာသခင်ခရစ်တော်ကိုနောက်လိုက်တာဘယ်လိုပုံစံနဲ့လိုက်ကြလဲသေချာတာကတော့လူနည်းစုပဲဖျားအတိအမှတ်ပြုဘာဖြစ်လို့ပြုလာလဲတရားကိုလိုက်လျှောက်ကျင့်တော့
အပြောနဲ့မဟုတ်ဝမ်းဖျားတွေမဟုတ်ခရိယန်ဖြစ်လို့ကြီးပွားချမ်းသာတိုးတက်မှာဘာသာရေးကိုလာတဲ့သူတွေမဟုတ်ဒီမှာတော့အုပ်စု၃စုရှိအစစ်အမှန်ပြိတ္တကလူနည်းစုအဲ့လူနည်းစုထဲမှာဒီနေ့ကျမ်းစာတင်တဲ့သူတွေလိုင်းပေါ်မှာနားထောင်နေတဲ့သူတွေပါအောင်အသက်ရှင်အောင်သခင်ခရစ်တော်အတိအမှတ်ပြုတဲ့ခရိယန်အစစ်ဖြစ်အောင်အသက်ရှင်အောင်ကဲသခင်ယေရှုအတိအမှတ်ပြုတဲ့ခရိယန်ကဘယ်လိုအသက်ရှင်လဲနောက်ဆုံးကျမ်းစာတစ်ပိုက်ကိုဖတ်ပြီးတော့အဆုံးသတ်မယ်ပြီးရင်မေးစရာရှိတဲ့မေးခွန်းတွေမေးရအောင်နောက်ဆုံးကျမ်းစာကျွန်တော်တို့အစစ်ဖြစ်တဲ့ပြိတ္တကယောဟန်ခန်းကြီး8အငယ်31ဖတ်ကြည့်ရအောင်ယောဟန်ခန်းကြီး8အငယ်31ဒေသနာနဲ့တည်တဲ့လူမှာတပည့်အစစ်ဖြစ်တယ်ဒေသနာနဲ့မတည်ဘဲနဲ့တင်းဦးဆရာလုပ်နေတယ်တိတ်ခါရောဆရာလုပ်နေတယ်ဖျားလူကြီးလုပ်နေတယ်ဥက္ခရာလုပ်နေတယ်ဗန္နာဒေးလုပ်နေတယ်ဘယ်တော့မှမစစ်ဘူးဒေသနာ၌တည်တယ်ဆိုတာဘာကိုပြောတာလဲခရစ်တော်ရဲ့တရားကိုနေ့စဉ်အသက်တာမှာလက်တွေ့လိုက်လျှောက်ကျင့်သုံးမှတပည့်အစစ်ဖြစ်မှာခရိယန်လောကမှာတပည့်အစစ်ဖြစ်တဲ့သူတွေအလွန်နည်းတယ်အဲ့နည်းတဲ့ထဲမှာကျွန်တော်တို့ပါအောင်အသက်ရှင်ရအောင်နောက်ဆုံးကျွန်တော်ဥပမာတစ်ခုပြောပြီးအဆုံးသတ်ရအောင်မိကွန်းလည်းမေးရအောင်ထောင်ထားတယ်ရေတက်ပြိတ္တကိုကျွန်တော်မေးချင်တယ်ဒီရေကတောက်ရင်ရေငတ်ပြေအားလုံးသဘောတူလားဒီရေကတောက်ရင်ရေငတ်ပြေမယ်အားလုံးသဘောတူတယ်ဆိုရင်ကျွန်တော်ကဘာဖြစ်လို့သိတာလဲဒီရေကတောက်ဖူးလို့ကျွန်တော်မပြောခင်တည်းကတောက်ဖူးတဲ့အတွေ့အကြုံရှိထားလို့ခင်ဗျားတို့ဖြေတာမှန်တယ်ဒါပေမဲ့ဒီရေကဘလောက်တောက်ရေငတ်ပြေမယ်လို့ဘလောက်တိကိုယ်တိုင်ကပါဇက်ထဲမထဲ့တဲ့၍ဘယ်တော့မှရေငတ်မပြေကျွန်တော်တရားဟောချက်တစ်ပုဒ်ရေးထားတယ်လူ၄ယောက်မြန်မာပြည်မှာပဲခရီးတစ်ခုပြုတယ်သူတို့ပါလာတဲ့ရိတ်ခါတွေကုန်ပြီရေလဲကုန်ပြီခေါင်းဆောင်ကဘုရားသခင်ရေအသက်1မိနစ်ဒီ1မိနစ်လုံးမှာရေမတွေ့ရင်ငါတို့သေမှာရေတွေ့တဲ့နေရာကိုလမ်းညွှန်ပေးပါသူတို့3နိုင်လောက်လမ်းလျှောက်တော့မြန်မာပြည်ရဲ့ traditional ရေအိုးစင်လေးရှိတယ်ဇရက်လေးရှိအားလုံးတွေ့ရပြီရေအိုးစင်ဝမ်းသာလိုက်တာငါတို့ဘုရားသခင်တော်ကြီးမြတ်မတဲ့အသေးခွင့်မပေးတော့ဘူးရေအိုးသွားခတ်လိုက်တစ်ခွက်ပဲရှေ့ကခရီးသွားတွေကတောက်လိုက်တာကုန်ပြီမှောက်တယ်တစ်ခွက်ပဲခေါင်းဆောင်ကငါတို့ကလူ၄ယောက်ရေကတစ်ခွက်ပဲချက်ချင်းမတောက်နဲ့ဇရက်ပေါ်တက်အဲ့ရေတစ်ခွက်ကိုအလယ်မှာထားငါတို့ဝိုင်းထိုင်အောင်အမောဖြေနေတဲ့အချိန်မှာရေရဲ့အဓိပ္ပာယ် definition ကိုတယောက်တစ်မျိုးပြောငါတို့2မျိုးပြောမယ်ငါကခေါင်းဆောင်ဖြစ်တော့ကဲခေါင်းဆောင်ကစပြောရေဆိုတာတဲ့မင်းတို့မသိမှတ်ထားH2O ဓာတ်တွေနဲ့ဖွဲ့တာငါရန်ကုန်ကက်မစထရီမှာရန်ကုန်တက္ကသိုလ်မှာကက်မစထရီနဲ့ကြောင်းပြီးတဲ့အတွက်ဓာတ်နဲ့ဖွဲ့ထားတာငါကမင်းတို့ထက်အင်္ဂလိပ်စကားနဲ့ပိုတတ်တယ်ရေဆိုတာ H2O နောက်တစ်မျိုးကတော့ water ကဲဒုတိယတစ်ယောက်ပြောဒုတိယတစ်ယောက်ကရင်လူမျိုးဒါပေမဲ့ तू က၄တန်းအောင်မအောင် तू ကလေသမား तू ကလည်းမင်းတို့တေချာမှတ်ထား3ယောက်ငါကကရင်လူမျိုးသူ့လိုပညာမတတ်ဘူးဒါပေမဲ့ငါရဲ့ definition ကရေဆိုတာထီးကရင်လူမျိုးတွေကထီးလို့ခေါ်တယ်မင်းတို့ကရင်နဲ့တွေ့ရင်ရေတောက်လို့ရတယ်မှတ်ထားနော်တတရတယောက်ရှေ့ရ2ယောက်ပြောတာမှန်တယ်တဲ့မထိရောက်ဘူးမပြည့်စုံဘူးတဲ့ဟာဘာဖြစ်လို့မင်းအဲ့လိုပြောတာလဲဆရာပြောတဲ့ water တို့ H2O တို့ကနိုင်ငံသားမှာသွားပြောမြန်မာပြည်မှာလေအင်္ဂလိပ်လိုအကုန်လုံးမတတ်ဒုတိယတငယ်ချင်းကရင်နဲ့မင်းပြောတဲ့ထီးဟာမြန်မာတပြည်လုံးကကရင်တွေရှိတာမဟုတ်ချင်းလည်းရှိတယ်ကချင်လည်းရှိတယ်ဝလည်းရှိတယ်နာခလည်းရှိတယ်ဒါတော့မင်းစကားကကရင်နဲ့မှအလုပ်ဖြစ်ပါငါရဲ့ definition ကတေချာမှတ်ထားငါပြောတဲ့အတိတ်ပဲဟာအမှန်လဲမှန်တယ်ထိတယ်ထိရောက်တယ်ပြောပါမင်းစကားတွေမရှိနဲ့ခေါင်းဆောင်တွေ့ထူရကောက်ကြီးရည်တယ်
ကရင်လည်းနားလေတယ်ကချင်လည်းနားတယ်ချင်းလည်းနားတယ်ငါ definition อ่ะမှန်လဲမှန်တယ်ထိတယ်ထိရောက်တယ်ကဲနောက်ဆုံးတစ်ယောက်ဒုက္ခရောက်ဆရာကျွန်တော်လေဆရာတို့ရှေ့မှာပြောမယ့်ဥစ္စာစဉ်းစားထားတာဆရာတို့ပြောလိုက်ပြီလေကျွန်တော်ပြောမတတ်တော့ဘူးမရဘူးမင်းတစ်ခုတော့ပြောမင်းအခွင့်အရေးမှားမှန်ပြောနောက်တစ်ဆုံးကြံရမရဘူးနောက်ဆုံးကရှေ့မှာရှိတဲ့ရေခွက်ကိုယူပြီးတော့တဲ့၃ယောက်ရှေ့မှာမော့တောက်ချလိုက်၃ယောက်လုံးကအကြီးကျယ်ဒေါသထွက်အားလုံးရင်ငတ်နေတာမင်းဘာဖြစ်လို့တကူကောင်းဆံပြီးတောက်လိုက်တယ်သူပြောတဲ့စကားနားထောင်ကြည့်ရရေဆိုတာတငယ်ချင်းတို့တောက်ဖို့ပဲအိတ်ထူကိုလည်းမဟုတ်ဘူးဝါထာလည်းမဟုတ်ဘူးထီးလည်းမဟုတ်ရေလည်းမဟုတ်ရေဆိုတာတောက်ဖို့ပဲဒီနေ့တမနဲ့ကျမ်းစာတဲ့လူ၄ယောက်ဆိုတာဘာသာ၄ခုကမ္ဘာမှာဘာသာကြီး၄ခုရှိတယ်ခရစ်ယာန်ဘာသာဗုဒ္ဓဘာသာတဲ့ပိုကောင်းတယ်မွတ်စလင်တဲ့ပိုကောင်းတယ်အိန္ဒူတဲ့ပိုကောင်းတယ်အဲ့လိုသာသနာပြုတဲ့ဤဟာပြိပက္ခတွေကိုပွဲစုအောင်လုပ်တာပဲဖြစ်တယ်အဲ့လိုမျိုးမလုပ်ပါနဲ့ခင်ဗျားကခရစ်ယာန်ဖြစ်တယ်ဆိုရင်ခရစ်တော်တရားကိုလိုက်လျှောက်ရင်းနဲ့ခင်ဗျားပြတဲ့သခင်ယေရှုကိုလူများကြည်ညိုလေးစားအောင်လှုပ်ဆောင်ခြင်းတည်တာလေအကောင်းဆုံးသာသနာပြုခြင်းလူများဘာသာတရားကိုစော်ကားမော်ကားပြီး line ပေါ်မှာပြောတဲ့အဆင့်ဟာပွဲစုအောင်လုပ်တာဒါပေမဲ့ဒီမှာရှိတဲ့သူတွေအားလုံးခရစ်ယာန်ဘာသာဝင်တွေအားလုံးခရစ်တော်ချမှတ်ထားတဲ့တရားကိုလိုက်လျှောက်ရင်းနဲ့ကိုပြတဲ့သခင်ယေရှုဟာလူများကြည်ညိုလေးစားလာပြသရင်းနဲ့ကောင်းတဲ့ပုံသက်တည်နဲ့ယေရှုဟာတောက်ဖို့ပဲဖြစ်ရအောင်နှုတ်ကပတ်တော်ဆိုတာလိုက်လျှောက်ကျင့်သုံးခြင်းအဖြစ်2026ခုနှစ်နောက်ဆုံးသောရက် report တင်ရင်2025ခုနှစ် result တဲ့ပိုကောင်းအောင်တင်နိုင်သောဓမ္မပရိသတ်များဖြစ်ဖို့ဒီနေ့မနေ့မေတ္တာအားဖြင့်အားပေးဖော်ပြရည်နဲ့နိဂုံချုပ်ပါတယ်။ကောင်းခြင်း၃ခုပေးပါတယ်။ပထမတစ်ခုကတော့ဖျားသခင်နဲ့အတူသွားလာတော်သူများဒုတိယတစ်ခုကနှုတ်ကပတ်တော်အတိုင်းအသက်ရှင်တဲ့ဖိလမုန်ရဲ့ဇက်ကောင်၃ယောက်နံပါတ်3သခင်ယေရှုရဲ့ပြဿနာစီမံခန့်ခွဲခြင်းဒီအချက်၃ချက်ကိုတစ်နှစ်လုံးလိုက်လျှောက်ပါနှစ်ဟောင်းကုန်လို့နှစ်တစ်ရောက်ရင်ကုတ်ချောင်းနဲ့စာမရတဲ့ចောင်းသားတို့မဖြစ်ပါစေနဲ့ဂုံတူးထွက်နိုင်တော့သူများဖြစ်ဖို့ဖျားချမှတ်ထားတဲ့နှုတ်ကပတ်တော်တရားစကားအစစ်တွေကိုကိုယ်စွမ်းရှိသလောက်ဉာဏ်စွမ်းရှိသလောက်လိုက်လျှောက်ကျင့်သုံးနိုင်တဲ့သင်းဦးဆရာများအမှုတော်ဆောင်များအသင်းသူအသင်းသားများဓမ္မပရိသတ်များဖြစ်ကြပါစို့လို့အားပေးဝေများဖော်ပြရင်းနဲ့ဤကုံချုပ်ပါတယ်အရောက်ရှိတိုင်းပေါ်မှာဘုရားသခင်ကောင်းချီးပေးပါစေမေးရရှိရင်လည်းမေးဖို့ဖြစ်ပါတယ်ဒီတမနဲ့ပေါ့မရှိလို့ရှိရင်ကြံရှိတဲ့အချိန်ကိုဆရာလက်ထဲပြန်အပ်ပါတယ်မေးကြရှိလားရှင်းလားကျေးဇူးတင်ပါတယ်ကျွန်တော်စာအုပ်တွေကိုဝယ်ယူဖတ်ရှုတဲ့သူအားလုံးကိုလည်းကျွန်တော်ရဲ့လုပ်ဖော်ဆောင်ဖက်အဖြစ်ပြီးတော့ဝယ်ပြီးရင်ဖတ်ဖို့တာဝန်ယူပေးပါပြီးရင်ကျွန်တော်တို့အားလုံးပြီးရင်ဓာတ်ပုံတစ်ပုံရိုက်အောင်နော်ရိုက်မလားမရိုက်တော့ဘူးဘိုက်စာနေစာလို့လည်းမရဘူးအစာဆောင်နဲ့နေချစ်စမ်းမောင်တီဝိုင်းတီးနေပြီဘိုက်ထဲမှာကဲမေးစရာရှိလားအခုလာတင်တာအကျိုးရှိလားကျွန်တော်ကလေစာတင်ပြီးရင်လေဘာဖြစ်လဲဆိုဆရာတအားကောင်းတာပဲအကျိုးရှိတာပဲကျွန်တော်ကတိတ်အညာခံရပေါင်းများလို့တိတ်မယုံဘူးအကျိုးရှိတယ်ဆိုတာဆရာကိုကျွန်တော်ပြန်မေးပါတင်ပြီးတာနဲ့မပြီးဘူးနော်တင်ပြီးတာနဲ့မပြီးတင်တာကျွန်တော်သား10တန်းမှာဂိုင်းနဲ့စာတင်တယ်လို့ပဲဂိုင်းနဲ့စာတင်တယ်အခုလည်းကျမ်းစာတင်တယ်ဆိုတာတင်းဦးဆရာဂိုင်းဆရာအတင်းသားတွေကစာတင်တာဒီမှာပဲမပြီးဘူးနောက်6ရက်ကိုယ့်ပတ်ဝန်းကျင်မှာကိုယ့်ရက်ကွက်မှာစာမွေးခန်းရောက်တယ်စာမွေးခန်းရောက်ရင်
ကိုကဒီမှာစာကျင်ညက်ပြီးတော့စာမွေးခန်းထဲမှာဖြည့်ပြီးအောင်မှဂုံတူးထွက်မှာတချို့ဘာသာရေးခေါင်းဆောင်ဘာသာရေးကိုစိတ်အားကြီးတဲ့လူတွေဖះเจ้าမှာတော့ဖះလူကြီးနောက်6ရက်ကတော့စာတန်းလူစာမွေးကိုတဖုံဖုံကြတယ်အဲ့လိုမျိုးမဖြစ်ပါစေနဲ့ကျွန်တော်ဆရာကိုမေးမယ်နောက်တစ်နှစ်မတိုင်ခင်ကျွန်တော်တို့တွေ့ဆရာအသင်းသားတွေကိုစမ်းစာတင်ခဲ့တာအခြေအနေဘယ်လိုရှိတယ်ဆရာလာတင်ကမှပို့ဆိုးလာတယ်ဆိုတော့စာမွေးကြတယ်ဆိုရင်တော့ကျွန်တော်ဒီနေ့လာတင်တာအကျိုးမရှိဘူးအ ਨੇ ဆုံးတော့အောင်မက်မော်ရီရှင်းနဲ့ထိုင်တာမဟုတ်ပဲနဲ့ဂုံတူးထွက်အောင်အခုတင်တန်းပြီးတယ်ဆိုတာလုပ်ငန်းအစားခင်ဗျားတို့6ရက်မှာဘယ်လိုအသက်ရှင်တယ်လဲဆိုတာကိုပတ်ဝန်းကျင်ကဆုံးဖြတ်လိုက်ဂုံတူးထွက်နိုင်တော့သူများဖြစ်ဖို့အားပေးဝင်များပေါ်ပြရင်းနဲ့ဒီလိုအခွင့်အထူးကိုရရှိတဲ့အတွက်ဖခင်ကိုကျေးဇူးတင်လို့ဖိတ်ခေါ်တဲ့ဆရာနဲ့အတူအသင်းသူအသင်းသားများကိုလည်းအထူးကျေးဇူးတင်တဲ့အကြောင်းနှစ်တည့်ရဲ့ကောင်းကြီးမင်္ဂလာအသစ်တွေကကျွန်တော်တို့အားလုံးပေါ်မှာကြားရောက်ပါစေကြောင်းဆုတောင်းမြတ်တာပို့တာရည်နဲ့ကျွန်တော်ရဲ့တမန်ကျမ်းစာတင်တန်းဝေငှခြင်းကိုနှိခုံချုပ်ပါတယ်အားလုံးကိုဘုရားသခင်ကောင်းကြီးပေးပါစေကျွန်တော်တို့ဒီနေ့အာရပါရဒုက္ခပတ်တော်ကိုဘုရားသခင်တရှင်တော်ဝိညာဉ်ပေါ်ပြတဲ့အတိုင်းတော်၎င်းကျွန်တော်စေတနာရှိနဲ့လာရောက်ပြီးအချိန်ပေးတဲ့ဆရာတော်ကိုအထူးပဲကျေးဇူးတင်တယ်လို့ဒီနေ့ကျွန်တော်တင်ပါတဲ့အရောက်စီတိုင်းကတော့ကျေးဇူးတင်စကားပြောချင်ပါပဲဒါပေမဲ့ဒီနေ့ကျွန်တော်တို့အားလုံးရဲ့ကူစားနော်ဆရာမတပိုးရာဆွာတင်ပြီးတော့ဖိတပိုးရာဆွာနေပြီးတော့ကျေးဇူးတင်စကားလေးအနေငယ်နဲ့ဆရာအတွက်အထူးဆုတောင်းပေးဖို့ရအတွက်လည်းဆရာမတပိုးရာဆွာကိုဖိတ်ခေါ်တယ်ဘာဖြစ်လဲဆိုတော့ဆရာလည်းပြန်ဆရာရှိသေးတဲ့အတွက်ကြောင့်နော်အဲကြောင့်မို့တိတ်များများဆဆတော့မပြောပါနဲ့ဆရာလည်းတိတ်များများဆဆပြောတာတိတ်သဘောမကျဘူးအထူးဆုတောင်းပေးပြီးတော့ကျေးဇူးတင်ပါတယ်ကျမတို့ဖျားခင်ကိုကျေးဇူးတင်မို့အင်မတန်မှအကြောင်းအရှိတယ်ဘာဖြစ်လို့လဲဆိုတော့ဆရာတော်ထွန်းထွန်းလင်းကအင်မတန်မှစာသင်ကောင်းတဲ့ဆရာဖြစ်တယ်အခုလဲဆရာတော်ကြီးရဲ့ဖိတ်ခေါ်ချက်အရာပေါ့နော်သူလည်းအခွင့်အရေးရတဲ့အတွက်ကြောင့်ကျမတို့စီကိုလာပြီးတော့သင်တန်းပို့ချပေးတယ်ကျမတို့အတွက်လည်းအရောက်စီတိုင်းအတွက်လည်းအကျိုးရှိမယ်လို့ကျမယုံကြည်တယ်ကျမအနေနဲ့လည်းပို့ပြီးတော့ချထားတဲ့တန်တိတ်ထမှာဆရာပြောကြားတဲ့အတိုင်းပေါ့နော်ပို့ပြီးတော့ခိုင်မာသွားတာပေါ့ကျမတို့တယောက်စီခရိယာအသက်တာမှာပေါ့နော်ကျမတို့ပတ်ဝန်းကျင်ကျမတို့မိသားစုကျမတို့ဆက်ဆံရတဲ့လူတွေပေါ့နော်သွားလာလောက်ကင်ရင်းနဲ့ဆက်ဆံရတဲ့လူတွေအတိုင်းဝိုင်းထဲမှာကျမတို့ဒီနေ့ဆရာတော်သင်ပြတဲ့အတိုင်းပဲသခင်ခရစ်တော်အတိုင်းလိုက်နာလျှောက်မယ်နှုတ်ကပတ်တော်လည်းကျမတို့ရင်ထဲမှာအမြဲတမ်းရှိနေမယ်ပြီးတော့နှုတ်ကပတ်တော်အတိုင်းပဲလိုက်လျှောက်သက်ရှင်မယ်ဆိုလို့ရှိရင်ကျမတို့ဟာဘုရားသခင်ကိုကျေနပ်စေတဲ့ဘုရားသားသမီးများဖြစ်မယ်လို့ကျမယုံကြည်တယ်အဲ့ဒါကြောင့်မလို့ဆရာတော်ကိုအထူးပဲကျေးဇူးတင်တယ်သာသနာလုပ်ငန်းမှာလည်းဆရာမနဲ့အတူဒီထက်စားတဲ့တဘိုးတိုးလျက်ဘုရားခင်အသုံးပြုပါစေလို့ဆုတောင်းပေးပါတယ်လူလဲကျမ်းမှာစိတ်လဲချမ်းသာပြီးတော့အမှုတော်များမှာလှုပ်ချင်တဲ့အတိုင်းလုံနိုင်မှုရန်အတွက်လဲဘုရားခင်ကောင်းချီးပေးပါစေဒါလေးလဲအစဉ်တိုင်းတုတက်ကြီးပွားပြီးတော့မိဘကိုဝမ်းမြောက်စရာပေးတဲ့သားအမှုတော်များမှာလဲဘုရားသခင်ရဲ့နိုင်ငံတော်မှာလဲအကျိုးရှိတဲ့အကျိုးသက်ပိုးနိုင်တဲ့သားလေးဖြစ်ပါစေလို့လဲဆုတောင်းပေးပါတယ်နော်ဆရာဆုတောင်းရအောင်ကောင်းကင်ဘုံရှင်ဖဖျားအချိန်နိုင်အတွက်ကိုရောကိုကျေးဇူးတင်ပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ပဲဆရာတော်ဦးထွန်းထွန်းလင်းနဲ့တွေ့ဆောင်ရတဲ့အခွင့်ကိုရောပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီနှစ်သက်မှာကျမတို့အတွက်အင်မတန်မှမင်္ဂလာရှိတဲ့အချိန်ဖြစ်ပါတယ်ဘုရားသခင်ဆရာတော်ရဲ့သင်ကြားပို့ချမှုများကိုကျမတို့ကြားပြီးတော့နားထောင်ပြီးတော့မိမသွားဘဲနဲ့
အလိုတော်အတိုင်းလိုက်လျှောက်အသက်ရှင်နိုင်မှုမမိနိုင်စွမ်းရှိဖို့ကျမတို့အရောက်စီတိုင်းကြိုးစားဖို့ရန်အတွက်အလိုဘုရားသခင်ရဲ့ကုညီမဆာခြင်းကိုလိုအပ်ပါတယ်ကျမတို့အနေနဲ့ညံမကောင်းမှုမမိနိုင်ဘူးဆိုလို့ရှိရင်လေအရှင်သောဝိညာဉ်တော်ဘုရားဖွင့်ပြခြင်းအုပ်စိုးလမ်းပြခြင်းနဲ့အတူကျမတို့အသက်တာမှာဘုရားသခင်အလိုတော်အတိုင်းလိုက်လျှောက်အသက်ရှင်နိုင်ပြီးဘုန်းတော်ထင်ရှားစေတဲ့အသက်တာများဖြစ်စေဖို့ရန်အတွက်လည်းကုညီမဆတော်မူပါဆရာတော်အနေနဲ့လည်းကျမတို့ကိုလာရောက်သင်ကြားတဲ့အခါမှာလည်းကျမတို့မှတ်မိတယ်လိုက်လျှောက်သက်ရှင်တယ်ဆိုလို့ရှိရင်ဆရာတော်လည်းဝန်တာတယ်သူသင်ရကြိုးလည်းနှတ်တယ်ဆိုတာကိုလိုချင်ပါတယ်ဘုရားသခင်ဒါကြောင့်မလို့ကျမတို့အသင်းသူအသင်းသားတိုင်းအခုလာရောက်သင်ကြားကြားနာတဲ့လူတွေအားလုံးကျမတို့အသက်တာမှာနှစ်သစ်မှာလူသစ်စိတ်သစ်နဲ့သခင်ခရစ်တော်ရဲ့အုပ်စိုးခြင်းကိုခံတော်သူများဖြစ်စေဖို့ရန်အတွက်လည်းမဆတော်မူပါဆရာတော်အနေနဲ့လက်ခီးဝေးရလာရပါတယ်ကောင်းမွန်စွာလာရောက်သလိုပဲအပြန်မှာလည်းကောင်းမွန်စွာပြန်ရောက်နိုင်ဖို့ဘေးအန္တရာယ်ကင်းရှင်းဖို့ဘုရားသခင်ကိုရောသူနဲ့အတူသွားပါအိမ်ကိုကောင်းမွန်စွာချောမောစွာရောက်ရှိဖို့ရန်အတွက်လည်းကိုရောပို့ဆောင်တော်မူပါလက်တော်ကိုအနာလျက်ဆုတောင်းပါတယ်ကျမတို့ကိုအမြဲတမ်းဝိညာဉ်ရေးရာမှာရင်းချက်ဖို့ရန်အတွက်အမြဲတမ်းသွန်သင်ကြားနာတဲ့ကျမတို့အသင်းအုပ်ဆရာတော်ကြီးရဲ့လှုပ်ဆောင်ခြင်းအဖြစ်သာကျမတို့ဒီလိုအခွင့်အရေးရပါတယ်သူကိုနှိုးဆော်တွထိပေးတဲ့ဆရာတော်ကိုလည်းကောင်းကြီးပေးပါဒီလိုမျိုးနှိုးဆော်ပေးတဲ့အတွက်လည်းကိုရောကိုအထူးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကျမတို့ဆရာတော်ကြီးကိုလည်းကိုရောထမလာသောဉာဏ်ပညာယူပယုံများအားဖြင့်ဆက်လက်ပြီးတော့ကျမတို့ကိုဥဆောင်နိုင်ဖို့ရန်အတွက်လည်းကိုရောဆက်လက်ပြီးတော့ကောင်းကြီးပေးလေအသုံးပြုတော်မူပါကျမတို့အသက်တာတစ်လျှောက်လုံးကိုရောပို့ဆောင်တဲ့အတွက်ပဲဒီနေ့ဒီအချိန်ထိရောက်ရှိလာနိုင်တဲ့အတွက်ကိုရောကိုကျေးဇူးတင်တယ်တစ်နှစ်ပတ်လုံးဒီနှစ်ကိုရောနဲ့အတူစတင်သလိုပဲတစ်နှစ်ပတ်လုံးကိုရောအလိုတော်အတိုင်းသက်ရှင်နိုင်ဖို့ရန်အတွက်မျက်စိအမြင်နာအကြားနှုတ်အပြောစိတ်အတွေးမှအစသမီးတို့တယောက်စီကိုရောအုပ်စိုးလမ်းပြတော်မူပါကျေးဇူးတော်အပေါင်းကိုရည်တွက်လက်သက်ရှင်တော်မူသောကယ်တင်ရှင်သခင်ယေရှုဖျားရဲ့ကြီးမြတ်သောနာမကိုမြှုပ်ပြုပြီးတော့ကိုရောကိုမျှော်ကြည့်လျက်ဆုတောင်းဆက်ကအနံ့မီကျေးဇူးတင်ပါတယ်ဖဗျာအာမင် အားလုံးပေါ်တက်လာပြီဒါပြောတဲ့တိုင်းတပ်ပလေးတစ်ပုတ်တက်ဒီပေါ်မှာအားလုံးတက်ပြီးတော့သိကြမလို့တော့အဲ့ဒါကဲတော့မကထော်ရတော့ဘူးလားအဲ့ဒါကလားကဲဒီနေ့တော့ကျေးဇူးပြုရ ဒီပေါ်မှာပဲတက်လိုက်ကြတယ် ရှိကြပါဘယ်တော့ဘယ်လိုတော့ပုံဒီစရာကလားနော်ဒီစရာပုံဘောလာဒီတော့တိုင်ဖိုင်ရတယ်ဘယ်လိုစကားခေါ်တော့ဒီပါစကားခေါ်တော့ကဲပို့တယ်လာမယ်ဒါနဲ့တဲ့ကမဲပါကြီးရဲ့ပါလေတက်ကြရီကိတ်တဲ့ရနေမှာပေါ့ဟမ်ဒီလားလည်းတော့好贵呢。
ကျွန်တော်တို့ဆရာအထူးကျေးဇူးတင်တယ်လို့ဒီနေ့ကျွန်တော်တို့ဆရာကိုချေပြီးတော့ဒီတကွာတပ်ဖို့လာရတဲ့လူတွေအထူးလဲအားလုံးလည်းအထူးပဲကျေးဇူးတင်တယ်ပြီးတော့ဒီကျွန်တော်တို့သင်တဲ့ဒီ Bible Study တမန်ကျမ်းစာလေ့လာခြင်းမှာဒီတွင်ကနေမကောက်ဒီပါကနေပြီးတော့သူတို့လည်းအလူငွေအပြင်တော်၎င်းဆူတောင်းကြအပြင်တော်၎င်းပါဝင်လက်ရှိတော်သူများကိုလည်းအထူးပဲကျေးဇူးတင်တယ်အထူးသဖြင့်မန္တလေးမှာရှိသောအန်တီတော်၎င်းအမေရိကန်နေပြီးတော့မချမ်းသာကိုလိလာလည်းရှိတော့အတော်လဲဒီနေ့လည်းဆရာတွေအတွက်အလူငွေတွေပြင်ဆင်ထားတယ်အဲဒါကြောင့်မို့ဒီနေ့ကျွန်တော်တို့အများကြီးမဟုတ်တော့ကြလဲကျွန်တော်တို့အတင်းတော်ပါပြเนาะဆရာကိုစေတနာလေးเนาะစေတနာတော့အများကြီးပေးခြင်းတယ်เนาะဖြစ်နိုင်တော့ဒီနေ့ဆရာထုတ်မဲ့ဆရာအားလုံး sponsor လုပ်ပေးခြင်းတယ်ဒါပေမဲ့ကျွန်တော်တို့တော့အဲ့လောက်ထိလဲအထက်နိုင်မှုအကြောင်းမို့အငယ်တော့ gift လေးကိုเนาะဆရာအားပေးဖို့ရအတွက်ကျွန်တော်တို့အိုးတပည့်တော်စုကနေပြီးတော့အဝေးကြီးလာရတဲ့အပြီးကိုကျွန်တော်တို့ဆရာတော်ကိုဒီစာရေးလေးပေးပေးဖို့ရအတွက်အပြီးကြီးရနော်မိကဘကတဘလာညနေတာနေမဟာအခုညလည်းညနေတာဝရကဲထွားရွေးတာတိတာထွတ်လေးလဲဒါဟိစီပွေးနေတော့တန်အားလုံးနဲ့ခုတ်ကြည့်ပါဟုတ်ကဲ့ရာဒီတဲရာလီလောတေတေပါရီတာကိစ္စကလာပမီတီလက်တဲ့အခုနေပတေတပါရှိဘကျော်တော့ဘကတတလိဘေလာတဆကတလဲပိုတာတေတပါကဘကုဘီတဆုပါမီဒီစီပနောတော့ပူပါလက်တရာလက်ကီလဘောကွတ်လဲနေတာပတိုက်ချက်ဆက်ဒါနေနော်ဘကုဘီမီစီပြီးတော့ပိုတာတော့ကရမကေမီပါတေတပါပေါ်ထွက်ကေခီအဘလဘကဘာတိပါကေလဲတရေပါလဲတော့တော်လဲပါလဲဟဲတော့ဒီတာဒီပါခဲလဲတာချိပါဘူးတော့ကာကေတာဆရတာပါဆဆီလဲပုံဂရဆုပူတော့တရေလဲကစားရအလူခုနေဘောတေတပါယန္တာလဲကမေဟုတ်ယရီယာဒီဒီတာယဒီဆုံးကိုကတော့လာဟုတ်တော့ကမ်စစ်တာပါစားကတော့တယ်ကမ်စီကျွန်တော်တို့ဒီ Sunday ဒီတပတ်မှာတော့နော်ဒီ Bible ဒီအစာရှောင်3ရက်ကိုအတူတကွပါဝင်လက်ရှိသောသူများကအစီအစဉ်ယူပါဖြစ်တယ်။အဲဒါကြောင့်ဆရာတွေတင်လို့ဆရာတွေတင်တာတော်လို့လားမို့မိသားစာထွဲခါစားလားမသိဘူးအခုတော့လိုက်ပြောလိုက်တာအားလုံးအစီပြေတယ်။နော်ဆိုတော့ကဘာလဲကူတာကောမေကြီးနော်မစားကောတာဘူးတာပါနော်ကောတာဘူးတာပါကိုလည်းပစစ်ဖူးနေလောခုနေဝတ်တေတပါကဘာမတော့တယ်လို့ဘာကြော့မေကြီးဘာပါတေတပါမေကြီးဝတ်တာဒီခုနေဝတ်တေတပါစေကောအစတော့မိခလီတာဘကကြော့တော့ဝတ်တေတပါဘကမတ်ကိုစေကောနေနေလောတော့ဝတ်တေတပါဘယ်ဒီတာတော့ဘာလဲဦးလဲလိုက်ပေါက်ကိုတေတပါတော့စီဘဝတေတပါစေကောလောပတိပါဝတေစေနတော့တနေ့မာလို့တခုတာစေကောစီဘဝတေတို့မှာတော့ဝတ်တေတပါလဲဖော်ရတေတာလဲတာတဘလော့ဒီမှာတော့ဒီလိုကြီးလောပါတေတပါကွာရစကောစီဘနော်စီစုကိုရှိတော့ကိုယဉ်ငိမ့်စံလောဒီကလေးရှက်တရာလာအော်ဒီကလေးရှက်ဆိုဒီလေးရှက်ရကဲကိဆိုဒီလေဝရခ िया ခုတနေဝဒေတပပ်စီလူဆစ်ကကိုရှိကြီးတော့ကိုယဉ်ငိမ့်စံစကလေးကလေးရှက်ရတရာစကောနေလောတော့တညိုင်သူအေးစလောက်ပါခဲ့တိ
ဒီစီလောယရီမနေတာလက်တရာထွထွလို့တတာတယူဘုကတတိုင်လည်းပတိုင်နေမာကတနေရှက်တာပါဒီမနေတာတာကေတော့ဘုကကတော့မကွဲတော့ပတိုင်ပါတတိုင်ပတယူတဲ့တညမစားကောင်းနေပတောက်ရနေနော်ခုနေဘဝတေတပါအခေဒါကြီးဂါမိတို့ဘကိုဝိကေတဆိုဒီစမင်းနေပေါ့နော်ဒီစမင်းနေဘလကတာတာတမတွေပါကေဟိတာလက်ပပဘူးပါတညတာလောက်တဲ့တာမျိုးတည်းလေဒါလည်းတဲ့တနည်းရိုင်းနေမမခီဟောတာတလနီပလစကေနာမမခီလက်တီလာမကေစစ်တယ်ဘာတညတလနီပလစကေကပကတဲ့နာဘာချီပါလာကိုစေကောမာကနီမအခုတရမမူဘွေဘာတဲ့ဘာတလနီပလစတညပတေဘူးมามือขึ้นละว่าดัดลื่นนี่เป็นสักกี่ดับตาคือสิก่อนเนี่ยเนาะก็เก็บก็วิตสุขโปเปิดเลยนี่ตราแล้วก็กีดัดแล้วติดอ่ะเนาะโอเคจำดู